ဒါကြောင့်ကျွန်တော်တို့ silicone double date နဲ့ကျွန်တော်အပေါ်အောက်ကိုပြန်ကတ်ထားတာပါ silicone double date အပေါ်မှာထားရဲဒါ silicone double date အောက်မှာထားရဲအလဲမှာကျွန်တော်တို့လိုချင်တဲ့ပုံထည့်ထားတာပါအဲ့တော့အခုပြောချင်တာကကျွန်တော်တို့ဒီမှာ double လို့ဖြစ်နေတယ် harmonization ပေါ့ဒီကောင်ကကျွန်တော်တို့rhythm မှာတော်တော်များများအသုံးပြုတဲ့ high value စာတန်းဒီအခုကာချက်ကကျွန်တော်ကဒီခုဒါ cycle ကိုအဓိကထားပြီးလုပ်မှာဆိုတဲ့အတွက်ကျွန်တော်တို့ဒီစာတန်းကိုကျွန်တော် quickly နဲ့ဖော်ဖို့အတွက်နေရာမရှိတော့ဘူးနေရာမရှိတဲ့အဆိုင်ရင်ကျွန်တော်ကဒီ cycle ရဲ့ဟိုဒီ cycle ရဲ့ဟိုပေါ်လွင်မှုကိုအုပ်သွားမှကြောက်တဲ့အတွက်ကျွန်တော်နေနဲ့ဒီအကောင်ကို quickly နဲ့မဖော်တော့ဘူးအဲကြောင့်မလို့ကျွန်တော်ဒီစာတန်းကိုဒါနေပဲထားမယ်ဟုတ်ကဲ့ကျွန်တော်နောက်တစ်ခုပြောချင်တာကQuilling ဆိုတဲ့ဟာကိုအခုစလုပ်နေတဲ့လူတွေတော့ကျွန်တော်အခုပြောချင်တာပါ။ပြီးတော့တနော်တိတလောက်တက်တလောက်လေးကျွန်တော်ပြောပြပေးချင်တာပါ။ကျွန်တော်လည်းအခုထီကိုလေ့လာသေးပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်အလုံးမင်္ဂလာပါဟုတ်အခုကျွန်တော်ပြောပြပေးချင်တာကလေဟိုကွီလင်းအခုမှစားလုံးမဲ့လူတွေအတွက်ဆိုရင်ကျွန်တော်တို့ဒီပတ်တန်ကားချက်တစ်ခုမလုပ်သေးခင်မှာကျွန်တော်တို့အနေနဲ့ပတ်တန်ကားချက်ဟိုစပြီးတော့ကျွန်တော်ပြမယ်เนาะအခုဒီမှာဒီပတ်တန်ကားချက်ဆိုရင်ကျွန်တော်ဒီပတ်တန်ကားချက်ကိုဒီပတ်တန်ကားချက်ကျွန်တော်အခုဒီမှာဆွဲထားတဲ့ပတ်တန်ကားချက်ကိုဆက်ဆောက်အောင်ဟိုဒါကပတ်တန်စချတဲ့အချိန်ပဲရှိသေးတယ်ဒီပတ်တန်စချတဲ့အချိန်မှာကျွန်တော်တို့ကအခုဒီကောင်မြင်ရပေမဲ့ကျွန်တော်တို့ဟိုမျက်လုံးထဲမှာကျွန်တော်တို့စိတ်ကူးထဲမှာတော့ဒီကောင်ပြီးသွားတဲ့ပုံကိုโอ้กูเมลုံးเนี่ยป่อနိုင်လားဆိုတာကျွန်တော်တွေးကြည့်ပါအကယ်၍ကိုကဒီပုံတစ်ခုလုံးကိုကိုမျက်လုံးထဲမှာဩဒါပြီးသွားရင်ဘယ်လိုပုံစံမျိုးလဲဆိုတာကိုဖော်နိုင်နေဆိုရင်တော့ဒါကိုကလှုပ်တက်တဲ့အဆင့်ရောက်ပါပြီအကယ်၍ကိုကဒီပုံကိုပြီးသွားတဲ့အချိန်မှာဘယ်လိုပုံစံမျိုးလဲငါခေါင်းထဲမှာဖော်လို့မရဘူးဆိုရင်တော့ဒါကိုကလှုပ်တက်တဲ့အဆင့်မရောက်သေးဘူးလို့ကျွန်တော်တို့ဟိုတတ်မှတ်လို့ရပါတယ်ဒါကိုကကိုပြန်ဆန်းစစ်လို့ရအောင်လို့ကျွန်တော်ပြောပြတာပါเนาะအဲ့လိုမျိုးဆန်းစစ်ကြည့်ပါအကယ်၍ကိုကကိုကိုအခုကားချက်တစ်ခုလုံမယ်လှုပ်တဲ့အချိန်မှာဒီကားချက်ကိုငါကပြီးသွားရင်ဘယ်လိုပုံစံလေးထွက်လာမလဲဆိုတာကိုကိုကစိတ်ကူးမှာပုံဖော်လို့ရပြီဆိုရင်ဩဒါငါမစိုးဘူးငါအနေနဲ့ဒါ level တစ်ခုရောက်နေပြီငါဒီပညာပေါ်မှာငါတက်ရောက်ဟိုတက်မြောက်နေပြီအကယ်၍ကိုကဒီကကြက်ကပြီးသွားရင်ဘယ်လိုထွက်လာမလဲဆိုတာစဉ်းစားလို့မရဘူးဆိုရင်တော့ဒါဟာငါတော်တော်လိုသေးတာပဲလို့ကိုကိုတွေးပါ။ဒါကြောင့်ဆိုတော့ဒီကားချက်ကိုပြီးသွားတဲ့အချိန်မှာစဉ်းစားလို့မရဘူးဆိုတာဒီကားချက်ကိုပတ်တန်ဘာချမယ်ဆိုတာမသိသေးတဲ့အချိန်နေမလို့။အဲ့ဒါကြောင့်မလို့ကိုကိုကိုစီလိုစမ်းစစ်ကြည့်ပါနော်။အဲ့တော့ကျွန်တော်စလုပ်လိုက်အောင်နော်။ဒီနေ့ကျွန်တော်နောက်ကဟာဖွင့်မဲ့ဇလံကကျွန်တော်ဟိုစာပလင်းနေမောင်းနေမိုးတော့မိုးဘက်မှာကျဲတလုံးဆိုတဲ့ဇလံနော်။အဲ့လေကျွန်တော်နောက်ကဖွင့်လာမယ်။ဇလံကတော့ကြာမှာ။ဇလံကြာမဲ့တူကျွန်တော် live ကလည်းကြာမှာဆိုတဲ့တော့လေအဲ့ဒါကြောင့်မို့နော်။ဟိုဒီအင်းအလားအတထိုင်ကြည့်ပါနဲ့နော်ကြည့်မယ်ဆိုရင်လည်းကျွန်တော်တို့ queen line နဲ့ပတ်သက်တာဖြစ်ဖြစ်ကျွန်တော်တခုခုတော့လုပ်နေပါနော်ကျွန်တော်လမ်းကိုဒီမှာဆိုင်ငယ်အောက်ကိုမြှုပ်ထားတယ်နော်မြှုပ်ထားရတာဘာကြောင့်လဲဆိုတော့ကျွန်တော်ကဒီဆိုင်ငယ်ကိုလမ်းပေါ်မှာဆိုတဲ့အခြေအနေနဲ့မြှုပ်ထားတာနော်ကျွန်တော်ကဒီထိမလှုပ်ဖက်နဲ့ဒီအညူရောင်မြင်းချောင်းကိုကျွန်တော်ဒီဆိုင်ငယ်ဘိန်းမှာထားမယ်ဆိုရင်ဒါလမ်းပေါ်မှာဆိုင်ငယ်ကြီးကဘောလုံးပုံနဲ့ပုံမှန်ဖြစ်သွားမယ်ဟိုလမ်းအပေါ်မှာဆိုင်ငယ်တွားနေတဲ့ပုံစံမဟုတ်တော့ဘူးနော်ကျွန်တော်အဲ့လေးကိုကွက်ပြပြသိဖို့လိုပါတယ်နော်
ဒီကားချက်ကအခုဒီဖွင့်ထားတဲ့ကျွန်တော်နောက်ခံတဲ့ခြင်းနဲ့ကျွန်တော်လောက်မှာအဲ့ဒါကြောင့်မို့ဒီခြင်းပွင့်တာဒီနေ့တော်တော်လိုက်မယ်ဒီခြင်းနဲ့ကကျွန်တော်ကမန်လေးနောက်မှဖတ်မယ်နော်ကျွန်တော်ကမန်နောက်မှဖတ်သေးဘူးကားချက်ထဲစိတ်ထားထားလို့ကျွန်တော်ကွန်မန်းနေကျွန်တော်မဖတ်တဲ့ပေါ်လဲဟိုဟာဖြစ်ပါနဲ့စိတ်မကော့ပါနဲ့နော်ဘာလို့လဲကျွန်တော်ကဟိုထမင်းစားပြရတယ်မဟုတ်ဘူးလေပြီးတော့ဟိုဟာကျွန်တော်တို့အနေနဲ့ဟိုတချို့ခုလုတ်ပြရတယ်မဟုတ်ဘူးအခုဈေးရောက်ပြရတယ်မဟုတ်ဘူးအခုကဒီကားချက်ပေါ်မှာအာယုံဆိုင်ပြီးလောက်အောင်ဆိုရဲတော့လေကျွန်တော်ကွန်မန်းဖတ်လိုက်ရင်စိတ်ကအဲ့ဟိုရောက်သွားလိမ့်မယ်ကျွန်တော်ဒီမူးပြောင်းရင်ဘယ်လိုမှဆက်လုပ်လို့မရတော့အားကြောင့်လို့ပါနော်ဒါကလုတ်တဲ့လူဆိုတော့နားလဲပါတယ်ဘေးလေးရကွာခြင်းနေပြီကျွန်တော်ကဒီကောင်ကအရှိကိုပြေးနေတဲ့ပုံစံဖြစ်တဲ့အတွက်เนาะလမ်းကိုကျွန်တော်တမင်ကဆောင်းဆောင်းဆွဲထားတာเนาะတော့စံကြရတဲ့ကျွန်တော်ကဘိန်းကဆောင်းဆောင်းနေတဲ့ပုံစံမျိုးတွေSounds
ဒါဆိုရင်လိန်ွားကြီးဆိုတော့ကြီးอ่ะဒါနာကျွန်တော်ပန်နဲ့လိမ့်ရတဲ့အချိန်မှာလိန်ပြီးတော့လိမ့်ပြီယခုစီစဉ်လေးကိုမစနေနေမှာကျွန်တော်ရဲ့ဒုတိယ channel ဖြစ်တဲ့မြန်မာ TV channel ကိုဝင်ရောက်ကြည့်ရှုပြီး subscribe လုပ်ထားပေးဖို့ဖိတ်ခေါ်ပါရစေခင်ဗျာ။တနေ့ကလေးတဲဝိုင်းကြီးဟူဆိုသည့်မိထားဗူလာယုံမှာယုံမှန်ကြီးဟာတယောက်တည်းမီဒွန်တောက်တီးလေးအလုရှုပ်နေပါလေ။ဒီဗူလာယုံရင်လည်းမီးလောင်မဒီဗူလာကအလံချို့မတိုးဆိုတဲ့ကောင်းရင်လည်းယထာကြိခံပြီးသူမှဒါမှမဟုတ်ငါရင်လည်းအိုင်အန်တီပေါက်မှအေးမှာပါလို့ပြောဆိုရင်းယုံမှန်ကြီးဟာမိသားကိုအချက်ပြတော့မှားအိမ်အနီကြီးကိုရင်းနှံစီထိတ်ပြီးနေပါလေထို့သောရင်းနှံစီထိတ်နေစမှာပင်လူတယောက်ဟာလက်မဝဲသောအပေါက်ကနေယုံမှန်ကြီးအားငုံကြည့်လိုက်ပြီးယုံမှန်ကြီးအကျွေးတစ်ချက်ဖို့လဲပေးစမ်းပါလို့လှမ်းပြီးဩလိုက်ပါလေဟဲ့ကောင်ငါဒီမှာလာနေတာမင်းတို့ကိုအကျွေးအမ်းပေးဖို့လာနေတာမဟုတ်ဘူးကွာယထာလက်မဝဲရင်တော့အကျွေးမပိုင်ရင်အမ်းပေးရမှာပေါ့ကွာမင်းတို့ရွာတွေကကြက်ပြားမသုံးနိုင်တဲ့အကျွေးလာနေတာကိုလဲမပေးနိုင်ဘူးလို့ယုံမှန်ကြီးကပြန်ပြီးဩပေါက်လိုက်ပါလေမလို့ပါနဲ့ယုံမကြီးရေတဲပြန်ဟင်းချက်စရာလေးဝယ်သွားခြင်းလို့ပါဈေးဆိုင်မှာကလေကြက်ပြားမအံ့နိုင်ဘူးပြလို့အကျွေးလာပြီးအန်းလူကတောင်းပန်လိုက်လေရာယုံမကြီးဟာမှန်အိမ်နဲ့ရင်းနှံစီပလင်းကိုချထားခဲ့ပြီးတော့လက်မရောင်းသောအပေါက်စီကိုထော်လင်းထော်လင်းရှောက်သွားကထိုသူထံကဝင်းလေးကားတစ်ပြားကိုယူပြီးအကျွေးအမ်းပေးလိုက်ပါလေအကျွေးလာရောက်အန်းလူလည်း၎င်းအလိုရှိရာကိုရသွားသဖြင့်ချိနဲ့သွားပါလေထို့ကြောင့်အကျွေးများကိုအိတ်ထဲကိုထည့်ရင်ဒီမှာယုံမကြီးဟုတ်ပြီမက်ဆီလေးပြန်လဲပေးစမ်းပါဦးပြောလိုက်ပါလေ။ဘာဖြစ်လို့လဲကွာလို့ရုံမကြီးကပြန်မေးလိုက်ပါလေ။ဒီမက်ဆီကခေါင်းတစ်ဖက်ပန်းတစ်ဖက်ဖြစ်နေတယ်ပြလို့ဆိုကအကျွေးအန်းသူဟာမက်ဆီတစ်စီကိုရုံမကြီးရှီရအပေါက်ကနေပြီးတွန့်ပေးလိုက်ပါလေ။ရုံမကြီးလည်းမှန်းဆန်းလို့ဆိုကမက်ဆီကိုကောက်ယူကြည့်လိုက်ပါလေ။ခေါင်းဝဲဒီဘက်လှည့်ကြည့်လိုက်ပြီးတဲ့နောက်နဲ့မေကလောအားထဲမှာပဲပိုက်ဆံကခေါင်းတစ်ဖက်ပန်းတစ်ဖက်ကြီးပေါ်ဟာလို့ဆိုကထိုသူမက်ဆီကိုလက်မရောင်းသောအပေါက်ကနေလွှတ်ပစ်လိုက်ပါလေ။မက်ဆီကလေးဟာခြင်ကလေးမြီကတံမှန်ကလေးပေါ်မှာလိမ့်သွားပါလေ။ပန်းဆန်အကျွေးအမ်းသူလည်းသူ့ရဲ့မက်ဆီကလေးကိုပြေးပြေးကောင်းရင်တဟားဟားရီမောနေပါလေ။ထို့နောက်ထွက်ခွာသွားပါလေ။ယုံမကြီးဟာရေနံစီပလဲတဲ့မှန်ရင်စီကိုတရွေ့ရွေ့ထော်နှင်းထော်နှင်းပြန်၍လျှောက်လာတာဘယ်လိုကောင်းစားတွေမျိုးမှမသိပါဘူး။အလုတ်များပြီဆိုရင်အကျွေးလာအမ်းရပြီ။ပြီးတော့လည်းနောက်တင်းတော့လည်းဒီရွာကကောင်းနေရင်လည်းထောင်ကြမှာဒီဘူရာယုံရင်လည်းမီးတော်မှာငါရင်လဲရွှေလူကြီးကောက်ရမှာဒီဒုက္ခကအေးမှာပါလို့ရေရွက်လိုက်ပြန်ပါလေ။ယုံမကြီးဟာထိုသို့ရေရွက်ပြီးတော့မှိုင်းကိုရေနေစီထည့်နေပါလေ။ထိုအချိန်မှာတစုံတစ်ယောက်ဟာလက်မှန်ရောင်းသောအပေါက်ကိုရောက်ရှိလာပြီးနေ။ယုံမကြီးလို့ကျေလောင်စွာခေါ်လိုက်ပါလေ။ဘာတော့ယုံမကြီးကပြန်၍ထုလိုက်ပါလေ။ဘယ်နှစ်နာရီထိုးပြီလဲပြလို့ထိုသူကမေးလိုက်ပါလေ။မင်းတို့တရွာလုံးမှာနာရီလေးတစ်လုံးတော့မှမရှိတာအံ့ပါရဲ့ကွာ။တေဝါလုံးငါစီပဲလာပြီးနိုင်လာလာမင်းနေကြတယ်။နိုင်မရှိတာလဲငါကအပြစ်မနေပါဘူး။မင်းတို့နိုင်လာပြီးမေးအောင်နိုင်နဲ့ kait ပြီးလုံရတဲ့အလုပ်များမင်းတို့မှာရှိလို့လားကွာ။ချက်တယ်တိတ်ချက်တယ်လို့ယုံမကြီးကညှဉ်းပန်းလိုက်ပါလေ။ပြောသားမှာယုံမကြီးရေခမရနိုင်ကြီးကနံပါတ်တွေကလည်းဖုန်းကြီးချောင်းကကနုတ်တန်တွေလို့ဒုံချောင်းနေနေဆိုတော့ကျုပ်ကမကြည့်တတ်လို့ပါဗျလို့နိုင်မေးသူကဆိုပါလေ။ခွေးမျိုးကနုတ်တန်လို့ဒုံချောင်းနေမဟုတ်ဘူးကွာ။
ယောမခဏလို့ခေါ်လေ6နာရီခွဲပြီးတွားတော့တရွာလုံးကိုပြောလိုက်နောက်ထပ်လာပြီးမင်းနေကြအောင်မယ်လို့ယောမကြီးကပြောလိုက်ပါတယ်6နာရီခွဲပြီးဆိုတော့ဒီတစ်ခါလာမှာစားဖို့ရထားကြီးပေါ့နော်လို့နိုင်မီးသူကအတွန့်တက်လိုက်ပါတယ်ဟဲ့ကောင်6နာရီခွဲတာလား6နာရီခွဲတာလေစားဖို့ရထားကြီးနဲ့ဘာမှမဆိုင်ဘူးအဲ့ဒီရထားကြီးလာမှာမလို့6နာရီခွဲတာမဟုတ်ဘူးကွာတွားတော့ကွာမင်းတို့ရွာတကြီးကိုပြောလိုက်ရွာထဲမှာပတ်ဆိုင်လိုက်စုပြီးနိုင်ဒီလုံးဝယ်လိုက်ပါလို့အခုလာပြီးမိတာလေတကြီးမိခိုင်းလို့လာမိတာဂျုံမကြီးရဲ့လို့သူကပြန်ပြောလိုက်ပါတယ်မင်းတို့တကြီးကလည်းမရင်ငယ်တော့ထက်ယူနိုင်နေဇပွဲတဲ့နိုင်ဒီတလုံးတော့မဝယ်နိုင်ဘူးလားကွာခက်ပါတယ်ကွာမင်းတို့ရွာရင်လည်းမိတော်မှငါတိုင်ကနိုင်ကြီးရဲ့လည်းတန်ပတ်ပြန်မှနိုင်ရင်လည်းစိန်လုံးကြီးခလုတ်တိုင်ကြီးမှဒီဒုက္ခတွေကအေးပါပါပဲလို့ယုံမကြီးကညှိတွားလိုက်ပြီးနေမှန်ကိုမိညိလိုက်ပါတယ်။နိုင်ကြီးမေးသူလဲယုံမကြီးအားတွားမယ်ကတ်တက်ကြီးလို့နောက်ပြောင်ကထွက်ခွာသွားပါလိမ့်။ထိုအချိန်လိုက်မှာပင်မိုးဟာတဖွဲဖွဲရွာချပါတယ်။အမောင်တို့ဟာလဲလွှမ်းလျက်ရှိပါတယ်။ယုံမကြီးဟာမှန်မီးစာကိုမြှက်လိုက်တဲ့ဖြင့်၎င်းရဲ့မိအိမ်ဒီလေးဟာပို၍လဲမှာပါလိမ့်။ယုံမကြီးဟာမှန်အိမ်ဒီလေးကိုစပွဲပေါ်တင်ရအတွက်ဂိုင်းမှာကင်လိုက်ပါလိမ့်။ထိုချိန်မှာပင်လူစုံတယောက်ဟာ၎င်းရဲ့အခန်းလေးကိုဝင်လာရင်းယုံမကြီးလို့ခေါ်လိုက်ပါလေ။လာပြန်ပြီတယောက်အကျွေးအန်းဘို့လား။နာယီမေးဘို့လား။ခဏနေဦး။ဒီမိုင်ကလမ်းမှာချိတ်ဖို့ထွန်းလာ။ငါအခန်းထဲမှာထွန်းဖို့ရိုးရိုးမိုင်ကိုရင်းနှီးစီထည့်အောင်မယ်။အဲ့ဒီအလုပ်ပြီးမှမင်းကိစ္စကိုစဉ်းစားမယ်လို့ယုံမကြီးကထိုးသူကိုမကြည့်ပဲပြောလိုက်ပါလေ။ဒီမှာယုံမကြီးကျုပ်မဆောက်နိုင်ဘူးဗျလို့ထိုးသူကပြောလိုက်ပြန်ပါလေ။မဆောက်နိုင်ပြန်ပေါ့ငါလူရငါမင်းတို့အလုပ်ကိုလုပ်ပေးအောင်မင်းတို့ကငါ့ကိုလာစားပေးထားတာမဟုတ်ဘူးတော်သားတွေတော်တော်လူဝါဝါပါလားမင်းတို့ရင်လဲသေမဒီမူရာယုံရင်လဲမီးလောင်မဒါမှမဟုတ်ရင်ငါရင်လဲရန်နာဘုံဆိုင်မဒီဒုက္ခကငြိမ့်မယ်ထင်တယ်ဟေးလို့ယုံမကြီးကညှင်းညွတ်လိုက်ပါလေဒုက္ခအပြင်ကဝင်လာသူကစိတ်ချပါယုံမကြီးရေဟောဒီမူရာယုံကြီးလဲမီးလောင်စေရပါမယ်ခမရလဲသေရပါစေမယ်ကျုံလဲရန်နာဘုံဆက်ရပါစေမယ်ဒီမှာကြည်စားပါအောင်လို့ပြောလိုက်တဲ့ပြည့်ယုံမကြီးနဲ့ထိုးသူကိုလိုက်ပြီးကြည့်လိုက်ရာမျက်နှာတစ်ချမ်းကိုအဝတ်စည်းလျက်တကလအုတ်ထုတ်ကိုခက်ခက်ခက်ဆောင်းတာမိမိကိုတနက်နဲ့ချိန်ထားတဲ့သူတယောက်ကိုတွေ့လိုက်ရပါလေဒါကဘာလဲလို့ယုံမကြီးကမေးလိုက်ပါလေဓမြလေဗျာပေးစမ်းမှာမိကတရတော်လို့ဓမြကပြောလိုက်ပါလေယုံမကြီးဟာခါးကြမ်းမှာချိန်ထားတဲ့မိကတရတော်ရဲကိုဖြူပြီးရှေ့ကိုတွေ့လာပါလေရှေ့မတော့ပါနဲ့ယုံမကြီးရဲ့ခြေတော်တစ်ဖက်ကလည်းကောင်းတာမဟုတ်ဘူးမလားအားနာစရာကြီးဗျာအဲ့ဒီကပဲပြစ်ပေးလိုက်ပါလို့ဓမြကပြောလိုက်ရင်ယုံမကြီးနဲ့တော်ရဲကိုပြစ်ပေးလိုက်ပါလေထို့တော့မိဂန်တစ်တာတော့ပေါ့အတွင်းတော့ကိုထိုးသွင်းပြီး6ခလဲလှည့်လိုက်တာမိဂန်တစ်တာကိုဆွဲဖွင့်လိုက်ပါလေဓမြဟာမိဂန်တစ်တာကိုဆွဲဖွင့်လိုက်တဲ့နောက်မှာမိဂန်တစ်တာအတွင်းလှမ်းကြည့်လိုက်ပြီးတဲ့နောက်ဥကောင်းကိုအသာရခါလိုက်ပါလေဒုက္ခယုံမကြီးကဓမြကြီးရေခொနှရဲ့လုံးလုံးလက်မရောက်ရတာဆက်လက်ကျခွဲပေးရတယ်ဗျာဒီရတဲ့ခမရကမျက်နှာဟာဝကြီးစီးအုတ်ထုတ်ကြီးဆောင်းပြီးကျုပ်ကိုဓမြလာတိုက်ရသေးတယ်အားနာလိုက်တာဓမြကြီးရေဆက်လက်ကျခွဲတာဓမြဖြစ်သွားတာစိတ်မကောင်းပါဘူးလို့ပြောလိုက်ပါလေဓမြဟာရုံမကြီးအားတစုံတရာပြန်လေပြောဆိုခြင်းမပြုဘဲအုတ်ထုတ်ကိုချွတ်လိုက်ပါလေညနာမှာစီးထားတဲ့အဝတ်ကိုဖြုတ်လိုက်ပါလေထို့တော့မိဂန်တစ်တာအတွင်းကငါးကြံတဲ့ရွက်ကိုဆွဲယူလိုက်ပါလေဒီလေအိတ်ထဲမှာပါတဲ့ဆေးရွက်ကြီးအမှုန်ဘူးကိုထုတ်ခါငါးချက်တန်ပေါ်မှာအရှိလိုက်ကလေးဖြူပြီးလက်တစ်ဖက်နဲ့ကျွမ်းကျင်စွာလေးလေးလေးဟာပွတ်ချွလို့ခေါ်တဲ့စက်ကူစလေးလေးလေးဖြစ်သွားပါလေ။ဓမြဟာပွတ်ချွစလေးကလေးကိုနှခမ်းမှာတိတ်ထားလိုက်ပါလေ။ထို့နောက်ချက်တန်ရွက်ကိုယူပြီးအရှိလိုက်ခောက်ပြန်ပါလေ။ဒီလေမှိုင်ကိုဆွဲယူကမှိုင်ပြောင်းပြန်သောခလုတ်ကိုလက်နဲ့ဖိလိုက်လေးဟာမှိုင်ပြောင်းဟာအပေါ်ကိုကျွတ်တက်သွားပါလေ။ဒီအခါချက်တန်နဲ့မီးတို့လိုက်ပါလေ။မီးဆွဲလျင်ပွတ်ချိုးစလေးကိုမီးတို့ပါလေထို့နောက်အနေငယ်ရှိုက်ပါပြီးနေမီးအိုးများကိုမျက်နှာကျက်တန်းစီတို့မှုတ်ထုတ်လိုက်ခါဆောင်ကြီးတို့ကိုဆွဲယူပြီးလှလိုက်ပါလေထိုဆောင်ကြီးနိုင်ကလက်မများရောင်းချထားသောစင်းရည်များပါပါလေဓမြဟာဆာရွက်များကိုတရွက်ပြီးတရွက်လှန်၍ငွေစင်းကိုကျွမ်းကျင်စွာပေါင်းကြည့်နေပါလေထိုပေါင်းရင်တနေရာကိုအရောက်အပေါင်းများသဖြင့်ငွေနှပြားကွာတစ်ချောင်းတွေ့လျင်အနီးမှာရှိတဲ့မီးပြားခဲတံကြီးကိုယူပြီးထိုကနားကိုဝိုင်းလိုက်ရင်ယုံမကြီးဘက်ကိုလှည့်တာအော်တိုဘာလလက်ကြံစီရင်ပေါက်ထတာမှားနေတယ်ငွေနှပြားကွာနေတယ်လို့ပြောလိုက်ပါလေကျေးဇူးပါပဲတပြားကြီးရေမကြာခဏလာပြီးစင်းရဲစစ်ပေးစမ်းပါဗျာလို့ယုံမကြီးကပြောလိုက်ပါလေတပြားဟာစင်းရဲစာအုပ်ကိုဆက်၍စစ်စေးရင်ခမရဘူးလားအယောင်းကြတာငားလာရှိနေပြီအဲ့ဒါဘာဖြစ်လို့လဲလို့တပြားကြီးကမေးလိုက်ပါလေ
ဒီလိုပါတမယာကြီးရေယောဟန်လေးကငပွားလိုလူကမော်တော်ကားအဆုတ်ကလေးတစ်စင်းစုဝယ်ပြီးဗတ်စကားပြေးကြတယ်လေဗျာအဲ့ဒါကြောင့်အယောင်းကြတာပါလို့အထက်အရာရှိကိုအစီရင်ခံတော့လေးစားမျိုးနဲ့ယုံမှန်ကြီးကပြောလိုက်ပါတယ်ထိုးအချိန်မှာပင်ဇွဲပေါ်မှာကျင်းလဲအချက်ပြခလုတ်ကလေးဟာတော်တော်မြည်လာပါလေထိုးကြောင့်ယုံမှန်ကြီးကခိုဘက်ဘူတာကလှမ်းပြီးဆက်သွယ်နေပြီလို့ပြောလိုက်ရာဓမြဟာထိုးခလုတ်ကလေးပေါ်ကိုလက်ကိုတင်ပြီးကျင်းနှံပြန်ပြီးရဲလိုက်ပါလေယုံမှန်ကြီးဟာဓမြကိုသဘောကျတော့ပါလေကျုပ်နေရာမှာအလုပ်ဝင်ပါလားဗျာခမရအကုန်တက်တာပဲကျုပ်အလုပ်ထွက်ပေးပါမယ်လို့ပြောလိုက်ပါလေကျုပ်ကအနည်းဆုံးမင်းကြီးနေရာတော့မရရဲ့ဘယ်လိုမျိုးမှမလုပ်နိုင်ဘူးဗျာလို့ဓမြကပြန်ပြောလိုက်ပါလေဓမြကြီးရေစားဖို့ရထားလာတော့မယ်အလံချိုးမယ်ငတိုးဆိုတဲ့ကောင်းလည်းမရှိဘူးကျုပ်ဖဲသွားပြီးအလံချိုးရမှာလို့ယုံမှန်ကြီးကပြောလိုက်လေရာဓမြကကျုပ်ချိုးခဲ့ပြီးပါပြီဗျာမပူပါနဲ့ယုံမှန်ကြီးရေလို့ပြောဆိုတာစီရင်ဆောင်ကိုဆက်လက်ကြည့်နေပါလေထိုအချိန်လိုက်ပင်စာပေါ်ရထားကြီးဟာဘူရာယုံရှိကနေပြင်းထန်စွာခုန်ပေါင်းသွားပါလေ။မိုးကလည်းကောင်းစွာထိပ်သွားပြီဖြစ်ပါလေ။နေစမ်းမအောင်ဓမြကြီးရဲ့။ဘာများအလိုရှိပါသေးတယ်လို့ယုံမှန်ကြီးကမေးလိုက်ပါလေ။ဓမြဟာပွန်ချိုးစနစ်ကိုအခန်းတော်စီလွှင့်ပြလိုက်ပြီးတဲ့နောက်အိတ်ကထဲကဓာတ်ပုံတစ်ပုံကိုထုတ်ပြလိုက်ပါလေ။ဟောဒီဓာတ်ပုံလေးကလူသိတယ်မလားလို့မေးလိုက်ပါလေ။ယုံမှန်ကြီးလည်းဓာတ်ပုံကိုငုံကြည့်လိုက်ပြီးနေဥပေါင်းကိုဖြင်းချစွာရမ်းလိုက်ပါလေ။ကျုပ်တသက်ပါတခါမှမတွေ့ဘူးတဲ့လူကိုလာပြတာပဲလို့လည်းပြောလိုက်ပါတော့လေစာဘူရာကြီးဖြတ်သွားပြီးမကြမီဘူရာယုံလေးအတွင်းကနေတနတ်တံများကြားရကဘူရာယုံလေးတစ်ခုလုံးမီးလောင်သွားပါလေရွာသူရွာသားများကလာရောက်နှိမ့်တက်တော့လေမမီလိုက်တော့ဘူးဘူရာတွင်းတိုင်းမူရုပ်ဖိုင်းဝင်မရအောင်မီးလောင်ကျွမ်းနေတော့အလောင်းတစ်လောင်းကိုတွေ့ရပါတယ်ထိုအလောင်းဟာမိုင်ကိုဂိုင်းကနေလက်တစ်ဖက်နဲ့ဖမ်းဆုပ်ပြီးခြင်ထားပါတယ်ဤဒီကိုအကြောင်းပြုပြီးယုံမှန်ကြီးရဲ့လောင်းကိုဆုံးဖြတ်လိုက်ကြပါလေ။တဆိုင်ရာကလာရောက်ကြည့်ရှုစစ်ဆေးပြီးနေမိလောင်မှုကိုပလိဖက်ကိုလွှဲရလိုက်ပါလေ။ဘူရာယုံလေးကိုမူလူစည်းနေသည်ဟူသောအချက်တစ်ချက်ထင်းနေပြီးအပြေးပိုင်ဖြတ်သိမ်းလိုက်ပါလေ။ဤဒီမှာမထင်မရှားသောဘူရာယုံလေးတယုံဖြတ်သိမ်းပြလိုက်ခြင်းနဲ့ယုံမှန်တူဒေဆုံးသွားရခြင်းအကြောင်းပြုသည်။အခြားသောအကြောင်းတစ်ခုမှာရွာသားများဟာညအချိန်မတော်တန်လန်းကဖြတ်၍ပြန်လာရင်ဘူရာယုံဟောင်းလေးနေရာ၌မီးအိမ်ကြီးလေးကင်ပြီးရထားကိုမီးပြရန်စောင့်နေတဲ့ယုံမှန်ကြီးကိုအဝေးကတွေ့မြင်ရတယ်လို့ဆိုပါတယ်။ထိုအခါရွာသားများဟာယုံမှန်ကြီးတည်းရဲ့လို့ဩဃာပြေးကြရပုံပါတယ်။တခါတော့တတ္တိကောင်းသောရွာသားတို့အနည်းကိုချင်းကပ်သွားလျာယုံမှန်ကြီးတည်းရဲ့မဟုတ်ပဲအမျိုးသမီးတို့ဟာမီးအိမ်ကြီးလေးကိုဆွဲကာတစုံတစ်ခုကိုလိုက်လံရှာဖွေနေကြောင်းတွေ့ရပါတယ်။တို့ရရင်၎င်းတို့တို့အနည်းကိုရောက်လာတဲ့အခါမီးအိမ်ကြီးလေးကိုမီးငြိမ်ပြလိုက်ပြီးမှောင်ရင်ထဲတိုးဝင်ရှောင်တင်းပျောက်ကွယ်သွားပါတယ်။ထို့ကြောင့်ရွာသူရွာသားများဟာညအခါမှာလူများများစားစားအဖို့မပါပဲဘူရာယုံလေးရှိဘူးတဲ့နေရာကနေဖြတ်တန်းသွားလာခြင်းမပြူယုံများမကထိုရွာကလေးမှာအခါတိုင်းပြောနေကြတစီပုံရင်စင်းနေဘူရာယုံတရေဟူ၍၎င်းယုံမှန်ကြီးတရေဟူ၍၎င်းမှန်အိမ်ကြီးတရေမှာဟူ၍၎င်းသုံးမြည်ရသောတစီပုံရင်တို့စရင်တူး၍ဝင်သွားပါတော့လေတနေ့တလိုက်စိတ်ကမ်းမျိုးလေးတစ်မျိုးရှိရှူတိုင်းရင်ဟူအမိပေးထားသောဓာတ်ပုံဆိုင်ကလေးတစ်ဆိုင်လိုက်အသက်40ရောရွယ်ဓာတ်ပုံဆရာကြီးတို့ဟာသူ့ရဲ့သုံးချောင်းတော့ကာမရာကြီးကိုနေရာရွှေ့ရင်းဓာတ်ပုံရိုက်ခံမဲ့မိမတို့ကိုချိန်ရွယ်နေပါလေဓာတ်ပုံရိုက်ခံမဲ့မိမဟာလွန်စွာခါတုတ်သူဖြစ်ပါလေထိုခါတုတ်သောမိမဟာသူ့ရဲ့ခါကြီးဓာတ်ပုံထဲမှာပါမကိုစိုးရိမ်နေပါလေထို့ကြောင့်ကာမရာကိုရွှေ့ရည်နေတဲ့ဓာတ်ပုံဆရာကြီးအားဆရာကြီးရေကျွန်မဓာတ်ပုံကိုရိုက်ပြီးတဲ့အခါအပေါ်ဘိုင်းရေ6တော့ဘိုင်းရေပဲပေါအောင်ရိုက်ပြီးပါခါပိုင်းလုံးဝမပါပါစီနဲ့လို့လှိုက်ပြီးပြောလိုက်ရာဓာတ်ပုံဆရာကြီးဟာလွန်စွာစိတ်ဆိုးသွားပြီနေခါပိုင်းမပါခြင်းကိုရဘိုင်းပုံရိုက်မှရပါပေါ့ဗျခမရဟာအပေါ်ဘိုင်းလည်းပါခြင်းနဲ့6တော့ဘိုင်းလည်းပါခြင်းနဲ့ခါပိုင်းကြမပါနဲ့ဆိုတော့ကျုပ်ကဘဲနဲ့လုံရိုက်ရမှာလေခတ်ပါတယ်တိတ်ကိုခတ်ပါတယ်ဒီမျိုးကမိဘတွေလည်းယောက်ျားမြန်မြန်ရမှာဒါမှမဟုတ်ငါဓာတ်ပုံဆိုင်ရင်လည်းပြုတ်မှာလာရလေဆန်ဆက်သတိသမီးနဲ့အိမ်တော်ကြမှာအေးပါပါလို့ညှိတွားလိုက်ပါလေထိုဟာဓာတ်ပုံရိုက်ခံမဲ့ခါတို့တော့မိမကြီးကမလုပ်ပါနဲ့ဆရာကြီးရေဒီဓာတ်ပုံကိုပြပြီးမြို့ဟာမုတ်ဆိုးဖို့တယောက်နဲ့ဆေးဆက်ကြောင်းလည်းမလို့ရှင့်လှလှလေးရိုက်ပြီးစမ်းပါရှင်ကုတူရပါလေလို့ပြောလိုက်ရာဓာတ်ပုံဆရာကြီးဟာခေါင်းကိုကုပ်ပြီးအကြံထုတ်ရင်း၎င်းရဲ့ဆိုင်ရှိမှာရှိတဲ့ပန်းဝကြီးတစ်လုံးကိုမှယူယူလာပါလေပြီးရင်ထိုပန်းဝကြီးကထိုမိမရှိမှာခြားထားလိုက်ပါလေခြေတော်ကလေးဆင်းပြီးထိုင်ဒီဘောင်းကြီးကိုဖတ်ထားမျက်နှာလေးကိုတော့ပန်းနေနဲ့မကွဲအောင်နည်းနည်းလေးလွှဲထားခမရရဲ့ခါကြီးကိုတော့ဒီဘောင်းကကွဲထားလိုက်ပြီမြို့ကမုတ်ဆိုးကိုကြီးလုံးဝမသိနိုင်တော့ဘူးတကယ်တော့ရသွားတော့လေခါတုတ်တာတွေပါလေမသိတော့ပါဘူးဗျာ
ယောက်ျားတွေကမျက်စီဖွက်ပြီးမိမကိုရွေးချယ်နေလို့ပါမျက်စီမိတ်ပြီးရွေးချယ်မယ်ဆိုအားလုံးအတူတူကြည့်ပါပဲဗျာလို့ပြောဆိုတာဓာတ်ပုံဆရာကြီးဟာသူ့ရဲ့တုံးချောင်းတော့ကင်မရာပေါ်မှာတင်ထားတော့အဝတ်နဲ့ကြီးကိုခြုံလိုက်ပြီးတဲ့နောက်ရိုက်မယ်ပြုံးပြုံးလေးပြုံးပြုံးလေးဆိုတာတွားရီခီးခိုင်းတာမဟုတ်ဘူးပြုံးပြုံးလေးပြုံးခိုင်းတာအင်းဟုတ်ပြီလို့ဆိုတာကင်မရာမှာတွဲတောင်းချထားတဲ့ရောဘာဘူးလေးကိုလက်နဲ့ညှစ်လိုက်ပြီးဖြစ်ရာကင်မရာရဲ့ရှတ်တာတကား6ခန်းပိတ်သွားပါလေကဲပြီးပြီဒီဓာတ်ပုံကိုမြင်ရင်မုတ်ဆိုးဘူးကြီးနဲ့မကောက်ဘူးမုတ်ဆိုးမျိုးဆက်တစ်မျိုးဆက်လုံးခမရသဘောကျသွားလိမ့်မယ်တပတ်ခါမှဓာတ်ပုံလာယူငွေတော့အကြည့်ပေးသွားဓာတ်ပုံဆရာကထိုးထိုးပြောလိုက်ရာခါတို့တော့မိမဟာလွန်စွာသဘောကျသွားသည်ဖြစ်ပြီးရပါတယ်ရှင်းလို့ပြောဆိုတာဈေးရှင်တော်နဲ့ကဒရင်စာဆက်ကူဟောင်းနဲ့ထိုးထားသောငွေအကြွေများကိုဓာတ်ပုံဆရာကြီးရှေ့မှာဝေါ်ကလေးတွန်ချလိုက်ပါလေလို့ပြီးအကြွေတွေကြီးပါလားလို့ဓာတ်ပုံဆရာကြီးကပြောလိုက်ရာခါတို့တော့မိမကအင်းရှိကမကြီးရွယ်မှုတွေခူးရောင်ရင်စုထားတဲ့ပတ်စံတွေပါတုံးနေရှိပြီလို့ပြောဆိုတာဆိုင်ထဲကထွက်ခွာသွားပါလေဓာတ်ပုံဆရာကြီးလည်းဓာတ်ပုံများကူးရံအတွက်အမောင်ကန်းထဲမှာအသုံးပြုရန်မိအင်းဒီကလေးကိုထွန်းညီးပြီးရင်ဆေးများဖြော်ဆက်နေစမှာပင်ဒဇုံတစ်ယောက်ဟာဆိုင်ထဲကိုဝင်လာပြန်ပါလေဓာတ်ပုံရိုက်မယ်ဆရာလို့ဝင်လာသူကပြောလိုက်ပါလေရပါတယ်ခိုးခေါ်ပါထိုင်ပါလို့ဓာတ်ပုံဆရာကြီးကညွှန်ပြလိုက်ပါလေထို့သို့ညွှန်ပြရင်ဓာတ်ပုံဆရာကြီးဟာထိုသူရဲ့မျက်နှာကိုကြည့်လိုက်ရာလုံးစွာတွားခေါ်သူဖြစ်ကြောင်းသိရပါလေထိုးသူဟာခုံမာထိုင်ရင်ဓာတ်ပုံဆရာကြီးအားဒီမာဆရာကြီးတဆိတ်လောက်ကျုပ်ပုံကိုလှအောင်ရိုက်ပြီးစမ်းပါဗျာဓာတ်ပုံထဲမှာတွားခေါ်တာမပါခြင်းဘူးအဲ့ဒါခမည်းပညာနဲ့ကြည့်ပြီးလုပ်ပြီးစမ်းပါစပယ်ရှယ်ပေါ့စုပြရမယ်လို့ပြောလိုက်ပါလေခက်တယ်ကိုလူရဲ့ကိုလူရဲ့တွားနည်းနည်းပေါ်ပါခေါ်တာလည်းမဟုတ်ဘူးတကားကဲလောက်ဒုတ်ထောက်ထားသလိုငေါထွက်နေတဲ့တွားကြီးဓာတ်ပုံထဲမှာကျုပ်ကဘလို့လို့ဖြောက်ออกมาတော့တိတ်ကိုခတ်တာပဲကို့လူတို့မြို့ရင်လဲတမျိုးလုံးမြည်ရေးစားပြီးပါသွားမှာဒါမှမဟုတ်ကျုပ်ဓာတ်ပုံဆိုင်ရင်လဲပြုတ်မှာအဲ့လိုမဟုတ်ရင်ကျုပ်လဲဝေလာမင်းသားနေရာကိုရရမှာဒီဒုက္ခကအေးလိုက်မယ်ထင်တယ်လို့ဓာတ်ပုံဆရာကြီးကညှိတွားလိုက်ပါလေဒုက္ခကိုပေါက်ခေါ်ကမလုပ်ပါနဲ့ဆရာကြီးဒီဓာတ်ပုံပြပြီးမိမဆက်ရမှာဗျမိမကလဲနေနေရရမဟုတ်ဘူးဆွေကြီးမျိုးကြီးတွေကဆိုပဲတကြီးရောက်ပါတငယ်ချင်းရဲ့တူမပါလို့ပြောလိုက်ပါလေဓာတ်ပုံဆရာကြီးလည်းခေါင်းကိုတွင်တွင်ကုန်ရင်းအကြံထုတ်ခါပန်းဝဲတွေကပန်းတဝင်ကိုအယိုးဝါပေါင်းခူးယူပြီးကိုပေါက်ခေါ်ရဲ့လက်ကိုလှမ်းပြီးပြင်းရင်ဒီမှာကိုလူကိုလူရဲ့ပါးစပ်ကိုဒီပန်းဝဲနဲ့ကွယ်ပြီးခြင်ထားပန်းဝဲကိုနမ်းနေတဲ့ပုံမျိုးပေါ်လို့ပြောလိုက်ရာကိုပေါက်ခေါ်လည်းဓာတ်ပုံဆရာပြောတဲ့အတိုင်းခြင်လိုက်ပါလေဒီကဓာတ်ပုံဆရာကြီးကအေးဟုတ်ပြီကိုလူရဲ့တကားကဲလာကြီးအေးရောင်းလို့တွားကြီးလုံးဝမပေါ်တော့ဘူးဒီဓာတ်ပုံကိုတွေ့ရင်တကြီးရောက်ဖတငယ်ချင်းတူမတော့မကဘူးတကြီးရောက်ခမကြီးပါကြိုက်ချင်းကြိုက်လာမှလို့ပြောဆိုတာဓာတ်ပုံဆရာကြီးဟာအဝတ်နဲ့ကြီးကိုခြုံပြီးရဘာဘူးလုံးကိုညှစ်ပြန်ပါလေထို့သောညှစ်ပြီးတဲ့နောက်ကဲကိုလူတမခါမှလာရွေးကြီးငွေတော့အကြည့်ပေးခဲ့ရပါလေဆရာသမားရေငွေရေးကြီးကအကြောင်းမဟုတ်ပါဘူးပုံကောင်းမှုသာရေးကြီးပါလေလို့ဆိုကဓာတ်ပုံဘုံငွေများပေးချေကထွက်သွားပါလေဓာတ်ပုံဆရာကြီးလည်းအမောင်ကလေးဝင်မယ်လို့ကြံရဲကဖြော်လက်စာဓာတ်ပုံဆင်းရကိုဆက်ပြီးဖြော်ရင်းငိမ့်သွားတဲ့မိအိမ်ဒီကလေးကိုမိထွန်းမြန်ပါလေထိုချိန်လိုက်ပါပဲလူစိုးတယောက်ဟာဆိုင်ထဲကိုဝင်လာပါလေထိုသူဟာဆိုင်ထဲကိုဝင်လာရင်ဓာတ်ပုံဆရာကြီးလို့နိုင်ပြီးအော်လိုက်ပါလေဓာတ်ပုံဆရာကြီးလည်းစီးဖြော်ရင်းထိုသူကိုမော့မကြည့်ပဲသူတို့သားလောင်းတယောက်လာပြန်မိနဲ့တူတယ်လို့ပြောလိုက်ရာသူတို့သားလောင်းမဟုတ်ဘူးကိုလူကြီးတေမေးကဓာတ်ပုံလှလာတဲ့ပုံရိုက်ချင်တယ်တဲ့ဓာတ်ပုံဆရာတယောက်အများဆုံးခေါ်ပြီးပါဆိုလို့ကျုပ်မှာပင်ပင်ပန်းပန်းခမရကိုလာရှာတာဗျာလို့ထိုသူကပြောလိုက်ရာဓာတ်ပုံဆရာကြီးဟာထိုသူကိုမော့ကြည့်လိုက်မိပါလေထိုသူဟာမျက်နှာတစ်ချမ်းကိုအဝတ်စီးထားပါလေတကလက်အုတ်ထုပ်ကိုခန့်ငိုင်ငိုင်ဆောင်းထားပါလေတနက်နဲ့ဓာတ်ပုံဆရာကြီးကိုချိန်ထားပါလေဓာတ်ပုံဆရာကြီးဟာထိုသူကိုကြည့်ရင်သဘောကျတော့ပါလေဒီပုံနဲ့ဓာတ်ပုံရချင်လို့လားခမရကြည့်ရတာဘိုက်စကုတ်မင်းသားလုပ်ချင်လို့ရတယ်လာလာလာဟိုခုံပေါ်မှာထိုင်လို့ဓာတ်ပုံဆရာကြီးကကင်မရာရှေ့မှာရှိသောခုံကိုညွှန်ပြလိုက်ပါလေ။ဓမ္မဓာတ်ပုံဆရာကြီး၊တေမင်းကိုရည်စရာလုပ်မနေနဲ့။ကျုပ်ကခမည်းကြီးကိုဓာတ်ပုံရိုက်ခံဖို့လာနေမြအောင်မနေရလား။ခမည်းကိုတတ်မလို့လာတာလို့သူကပြောလိုက်ပါလေ။တတ်ချင်တဲ့တတ်ပေါ်ဗျာ။မျက်နှာမှာစီးထားတဲ့အဝကြီးတော်ဖြုတ်ဆမ်းပါဦး။ကို့ကိုလာတတ်တာဘသူပဲဝါဆိုတာတီသွားစမ်းမရစီဗျာလို့ဓာတ်ပုံဆရာကြီးကပြောရင်းဖြော်လက်စဓာတ်ပုံစီးရကိုဆက်ဖြော်နေပါလေ။ညနာကိုအဝတ်စီးပြီးလာတော့သူကလေညနာကအဝတ်ကိုဖြုတ်လိုက်ပါလေထိုအချိန်နဲ့မှာပဲအပြင်ဘက်ကလူတယောက်ဝင်လာသဖြင့်ဓာတ်ပုံဆရာကခိုးမလူလာနေပြီလို့ပြောလိုက်ရာသူကကိုလူအဲ့ဒီမှာပဲညင်ညင်နော်
ငင်းငင်းမနေလှမ်းပြီးပြစ်လိုက်မယ်လို့ဆိုကဆိုင်ပြင်ကိုခေါင်းပြူလိုက်ပါတယ်အပြင်ကလူလဲအတွင်းကန်းကြီးဝင်လာပြီးနေဓာတ်ပုံရဲချင်လို့ပါဗျာလို့ပြောပါတယ်ဝင်ခဲ့ပါဝင်ခဲ့ပါလို့တနတ်သမားကပြန်ပြောပြီးပါတယ်ဓာတ်ပုံရဲခမဲ့သူလဲဝင်ပြီးလာပါတယ်ခိုးခုံမမထိုင်ပါလို့တနတ်သမားကပြောလိုက်ပါတယ်ဓာတ်ပုံရဲခမဲ့သူလဲခုံမမထိုင်ရင်လှလှလေးရိုက်ဆန်းပါဗျာလို့ပြောလိုက်ရာတနတ်သမားလဲထိုသူကိုတရားတော်ကြည့်လိုက်ပါတယ်သူတို့ရဲ့မျက်လုံးတစ်လုံးဟာတိတိတသားကြီးဆွေ၍နေကြောင်းသတိပြုလိုက်ကြည့်ပါလေ။ရပါတယ်ကိုလူရဲ့။ဟောဒီလိုဘီဆောင်လေးထိုင်ပြီးကင်မရာဘက်ကိုကြည့်လိုက်။အဲ့ဒီပုံတိုင်းရိုက်လိုက်ရင်ကိုလူမျက်စိဆွေရဲ့ဆိုတာဓာတ်ပုံထဲမှာမပေါ်တော့ဘူး။မျက်နှာကလေးတောင်းကပ်ပြီးကြည့်လို့ဖြစ်သွားလိမ့်မယ်လို့တနတ်သမားကပြောလိုက်ပါလေ။ထိုအခါဓာတ်ပုံရိုက်ခမဲ့သူလဲတနတ်သမားပြောတဲ့အတိုင်းထိုင်ပြီးကင်မရာကိုခတ်ဆွေလေးလေးကြည့်ပါလေ။တနတ်သမားလည်းကင်မရာအတွင်းကမှန်ချက်ကိုထုတ်ယူလှည့်ပြီးအဝတ်နဲ့ကြီးကိုခြုံကရိုက်မယ်လို့ပြောပြီးရာဘာဘူးကလေးကို6ခန်းနဲ့နှိမ့်လိုက်ပါလေထို့တော့တနတ်သမားဟာအဝတ်နဲ့ကြီးလေးကထွက်လာပြီးတပတ်ခါရမယ်ငွေတော့အချီပေးသွားပါလို့ပြောလိုက်ရာဓာတ်ပုံလာ၍ရိုက်သူလဲကြတဲ့ငွေကိုချီပြီးထွက်သွားပါလေထိုအခါဓာတ်ပုံဆရာကြီးကခမရဒီဆိုင်မှာအလုပ်လုပ်ပါလားဘာဖြစ်လို့ဓမြလုပ်နေတာလဲခမရဓာတ်ပုံကောင်းကောင်းရိုက်တဲ့သူပဲလို့ပြောလိုက်ပါလေကျုပ်ကဓာတ်ပုံရိုက်တယ်ပဲဓာတ်ပုံမကူးတတ်ဘူးပြကျုပ်ဒီလိုလာတာလေဓာတ်ပုံလေးတပုံကူးကျင်လို့လာခဲ့တာပဲ။ဟောဒီဓာတ်ပုံလေးကူးပေးစမ်းပါလို့ဆိုကတနတ်သမားဟာသူ့အင်ကြီးအိတ်ထဲကဓာတ်ပုံတပုံကိုထိုးပြီးဓာတ်ပုံဆရာကြီးကိုပြလိုက်ပါလေ။ဓာတ်ပုံဆရာကြီးဟာထိုဓာတ်ပုံကိုကြည့်လိုက်ပြီးဒီလောက်ရှိကြတဲ့ဓာတ်ပုံမျိုးကျုပ်တသက်မှာမတွေ့ဘူးပေါ့ဗျာလို့ပြောလိုက်ရာတနတ်သမားဟာဟက်ဟက်ပက်ပက်ယူသွားလိုက်ပါလေ။များမကြာမီလိုက်ပင်ထိုဓာတ်ပုံဆိုင်လေးတွင်ကတနတ်သမားထွက်ပေါ်လာပြီးဓာတ်ပုံဆိုင်လေးနီးလောင်သွားပါလေ။အနီးသားကလာရောက်နှိမ့်သက်တော်လေးမရလိုက်တော့ဘူး။ပလိဘက်ကလာရောက်စစ်စည်းတဲ့အခါမူမီးလောင်ကျွမ်းပြီးရုပ်ပြက်ဆင်းပြက်ဖြစ်နေသောဓာတ်ပုံဆရာကြီးရဲ့အလောင်းနဲ့ဓာတ်ပုံဆိုင်ရဲ့အပြင်ဘက်ကိုလွင့်စင်ကျပြီးပျက်စီးနေသောသုံးချောင်းသောကင်မရာကြီးတစ်လုံးကိုသာတွေ့ရပါလေ။ဤကတောမျိုးလေးတစ်မျိုးမှဓာတ်ပုံဆိုင်ကလေးမီးလောင်ကျွမ်းပြီးပျက်စီးဆုံးသွားတော့ရပုံနဲ့ဓာတ်ပုံဆရာကြီးတူတည်ဆုံးသွားရပုံအကြောင်းပဲဖြစ်ပါလေ။ညအခါများမှာထိုဓာတ်ပုံဆိုင်အနီးကိုရောက်လာသူတချို့ဟာမီးရင်အနီးကလေးကိုကိုင်းပြီးဓာတ်ပုံကူးရံပြင်ဆင်နေတဲ့ဓာတ်ပုံဆရာကြီးကိုတွေ့ကြရတယ်လို့ဆိုပါတယ်။အနည်းကိုချင်းကပ်သွားသောအခါ၌မူမိအိန်နီရောဓာတ်ပုံဆရာကြီးဟာပျောက်ရည်သွားတယ်လို့ဆိုပါတယ်။ထို့ကြောင့်ထိုမျိုးသူမျိုးသားများဟာအကာလညအခါများမှာထိုဓာတ်ပုံဆိုင်ကလေးအနည်းကဖြတ်တန်းသွားလာခြင်းမပြုဝဉာဏ်ယုံမျှမကထိုမျိုးမှာအခါတိုင်းပြောနေရတစီပုံမြင်စင်းမှာလေမိအိန်နီတစီဟူ၍၎င်းဓာတ်ပုံဆရာကြီးတစီဟူ၍၎င်းတစီပုံမြင်တို့တူး၍သွားပါတော့တယ်တနေ့တနေ့ရန်ကုန်မြို့အစွန်ပိုင်းမှာဖွင့်လှစ်ထားသောကျင်ဝမ်းဆိုတဲ့သွားဆိုင်ဆိုင်မှာသွားဆိုင်စီရတူသွားဆိုင်ရမှာအသုံးပြုတဲ့ကိရိယာများကိုပြင်ဆင်နေပါတယ်။ထိုအချိန်၌တောကတက်လာတဲ့ကြီးတော်သားတူဟာဆိုင်ထဲကိုဝင်လာပြီး၎င်းရဲ့အထုပ်ပိုးများကိုဇပွဲပေါ်မှာချလိုက်သွားဆိုင်ရ၌အသုံးပြုသောစွန်လေကလထိုင်ပေါ်မှာအကျနာတက်ယူထိုင်ပါတယ်။ထိုအခါသွားဆိုင်စီရဟာစွန်လေကလထိုင်ကြီးကိုသွားကာသွားကြည့်ရန်အတွက်စွန်လေကလထိုင်ပေါ်တဲ့တွေကမိကိုဖွင့်လိုက်ပြီးနေဘဇက်ဟာလို့ပြောလိုက်သည်ဟာခြေတော်သားလေးဘဇက်ကိုဟပြပါလေ။တွားရီကောင်းနေတာပဲ။ဘာလို့မလို့လဲလို့တွားဆိုင်ဆရာကမေးလိုက်ရာခြေတော်သားကတွားမဆိုင်ချင်ပါဘူး။သပင်ညံ့မလို့ပါ။လာစမ်းသုံးရက်နေ့တကြီးသမီးနဲ့မင်္ဂလာဆောင်မင်းထောင်ခဲ့ရလို့ပြောလိုက်ပါလေ။ထိုအခါတွားဆိုင်ဆရာကျင်းဝါဟာလွန်စွာဒေါသထွက်သွားပြီးဒါသပင်ညံ့တဲ့နေရာမဟုတ်ဘူး။တွားဆိုင်ရဲ့နေရာလို့អော်ပြောလိုက်မှပင်ခြေတော်သားလေးစုံလေကလထိုင်ပေါ်ကကြ ያ ကြ ያ ဆင့်ပြီးစိတ်မဆိုးပါနဲ့ပေါ့ဖို့ကြီးရေကျုပ်ကဟောဒီကလထိုင်ကြီးကိုမြင်လာနဲ့သပင်ညဆိုင်မှတ်လို့ပါလို့ပြောဆိုတာထွက်သွားပါလေစိတ်ခက်တယ်မင်းတို့တော်သားလေးခဏခဏလာပြီးဒုက္ခရှာတယ်မင်းတို့ရင်လည်းတည်မငါဆိုင်လည်းမီးတော်မဒါမှမဟုတ်ငါရင်လည်းတိမ့်ချီပေါ့မှကောင်းပဲလို့သွားဆိုင်စရာကျင်ဝံကကြီးတွားလိုက်ပါလေထို့နောက်သွားဆိုင်စရာဟာ၎င်းရဲ့ပစ္စည်းကလေးအများကိုဆက်လက်ပြင်ဆင်နေပါလေထိုအချိန်၌လူကြီးတယောက်ဟာဆိုင်ထဲကိုဝင်လာပြီးသွားဆိုင်တဲ့လူလို့ခေါ်လိုက်ပါလေပါကိစ္စလေလို့သွားဆိုင်ဆရာကပြန်၍မေးလိုက်ပါလေထိုအခါထိုလူကြီးကသူ့ရဲ့ပါဇက်ကြီးကိုဟပြလိုက်ပါလေသူ့ရဲ့ပါဇက်အတွင်းလိုက်ကသွားဟူ၍တချောင်းမှမရှိတာတွေ့ရသဖြင့်အံပုံလုံးမီလို့လားလို့သွားဆိုင်ဆရာကမေးလိုက်ပါလေအေးဒီအံပုံကြောင့်ပြောမလို့ပဲအသက်ကြီးမှကံပေါ်တယ်ဆိုတာကျုပ်လိုလူပဲဗျရှေ့ဘက်ထဲမင်္ဂလာဆောင်ရမင်းကောင်းမလေးကမုတ်ဆိုးမာတာဆိုတဲ့တော်ချပါလေဗျလို့လူကြီးကပြောလိုက်ပါလေအင်းလေအံပုံလို့မြို့လားလို့သွားဆိုင်ဆရာကမေးလိုက်ပြန်ပါလေအံပုံမလို့ချင်ဘူး
ချုပ်ကသွားမရှိပဲတဖုံးနဲ့ချိန်ပြီးဆားရတော့တာကိုပို့ပြီးဂရင်းတွေ့ရဲ့ဗျဒါပေမဲ့မင်းလာဆောင်မှာတော့သွားမရှိလို့မဖြစ်ပေဘူးဒါကြောင့်ချုပ်နဲ့တော်တဲ့အံမုံတစ်ခုတော့ခဏငှားနေလို့ပါလို့လူကြီးကပြောလိုက်ရာသွားဆိုင်စရာဟာခေါင်းကိုတင်းတင်းရလိုက်ပြီးအဲ့ဒီလိုငှားပြီးတက်လို့ရတာမျိုးမဟုတ်ဘူးစင်တလာရှိရင်မိမကိုငှားလို့ရရှင်ရမယ်။တွားသူအောင်ငှားလို့မရဘူးလို့អော်ပြောလိုက်လေយ៉ាងလူကြီးလဲငှားလို့မရရင်လဲဒီတိုင်းမင်္ဂလာဆောင်ရုံပေါ့ကိုလူရဲ့မိမယူရဲ့ကိစ္စမှာတွားကအရေးမကြီးပါဘူးလို့ပြောဆိုတာထွက်သွားပါလေ။ဒုခါတွားဆိုင်စီကလဲခက်လေခက်လေဘီလိုလူစားရလဲမသိဘူး။သူတို့ရင်လဲတေမငါဆိုင်ရင်လဲမီးတော်မငါရင်လဲပြည်ကြီးပြန်ကအေးမယ်ချင်တာပဲလို့ညှိတွားလိုက်ပါလေ။ထို့နောက်တွားဆိုင်စီဟာသူရဲ့ပစ္စည်းကလေးအများကိုပြင်ဆင်၍ပြန်ပါလေ။ထို့အချိန်မှာပဲလူတို့ဟာဆိုင်ထဲကိုဝင်လာပြီးတွားစရာလို့ကျေတော်တော်អော်လိုက်ပါလေ။တွားစရာလေးထိုသူကိုလှမ်းကြည့်လိုက်ရာမျက်နှာကိုမျက်လုံးပေါ်ရုံလေးချန်ပြီးအဝတ်စည်းထားကဒကလတ်အုပ်ထုခန့်ခန့်ခန့်စောင်းထားတာတွေ့လိုက်ရပါလေ။ဘာဖြစ်လို့လဲ?တွားကိုက်လို့လား?ညော်မိပါဆိုလို့နှာခေါင်းအုပ်စည်းထားတာလား?ဒီမှာညော်မရှိပါဘူး။အခုဖြုတ်လိုက်ပါလို့တွားဆိုင်စရာကပြောလိုက်ပါလေ။ထိုအခါမျက်နှာကိုအဝတ်စည်းလာသူကသူရဲ့အင်ကြီးအောက်မှခြေလုံးကိုထုတ်ပြီးတွားဆိုင်စီယာကိုချိန်ဝင်ထားလိုက်ပါလေ။ဒါကဘာလဲလို့တွားဆိုင်စီယာကမေးလိုက်ပါလေ။ဒေမင်းကသူ့ပါဇက်ထဲကတွားပြီးတွားပိုးစားနေလို့တဲ့။တွားဆိုင်စီယာတယောက်အများဆုံးပို့ပြီးပါဆိုလို့ကျုပ်ကကိုယ်လူလာပြီးခေါ်ရတာလို့တနတ်သမားကပြောလိုက်ပါလေ။ထိုးချင်းမှာပင်တွားဆိုင်ဆိုင်အတွင်းသို့လူတယောက်ဝင်လာပါလေ။ထို့ကြောင့်တနတ်သမားကတွားဆိုင်စီယာအားဒီမှာကိုယ်လူငင်းငင်းလေးနေနော်။ကျုပ်ဟာကျုပ်ကြည့်လို့မင်း။ဦးကြောင်ကြောင်လုံးဝမကြတဲ့ပြစ်တက်လိုက်မင်းလို့ဆိုကဆိုင်ထဲဝင်လာသူဘက်ကိုလှည့်လိုက်ပြီးဘာကိစ္စလဲလို့မေးလိုက်ပါလေသူခါပြင်ကဝင်လာသူကသွားကြိုက်လို့ပါဆရာရဲ့သွားလည်းမကောင်းပါဘူးအဲ့ဒါကြောင့်နှုတ်ပြချင်ပါလေလို့ပြောပါလေသူခါသနတ်သမားဟာသူ့ကိုခိုးခုံမမထိုင်းလို့ပြောလိုက်ပါလေသူသူလည်းခိုးမမတတ်ထိုင်ပါလေဗဇတ်ဟလို့သနတ်သမားကပြောလိုက်ရင်သူသူလည်းဗဇတ်ဟပါလေသနတ်သမားဟာသူ့သူဗဇတ်သေးသူနီးကြပြအဝိုင်းကလေးပါတော့အတန်ကလေးတစ်ခုကိုထိုးသွင်းပြီးကြိုက်နေတယ်ဆိုတဲ့သွားကိုကြည့်ပါလေตั๋วเยเอ้ยฮะโทนีเกเปียกลิ้นไหนก้าวมาเมียนอ่ะบาเรนอกเปียมาก้าวมาเวหลูซูกาถုံซี้บลิ้นโกอยู่บี้ซี้ทูเมียนเนถုံซี้เมียสุบไล่บาเรปี้เรียนโทซูเยตะพ้งหมอโกถုံซี้เมียทูตื้นไล่บาเรโทนอกตั๋วหนุดอ่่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 
ပြီးရင်သနသမားဟာခေါ်စာတစ်စာကိုယူပြီးစင်းမုံအနေကိုတို့ကနှုတ်ပြလိုက်တော့နေရာမှာထည့်ပေးရင်ဒါဝန်ငုံထားလို့ပြောဆိုတာစေဘူးတွေကအဖြူရောင်စေးပြားကလေး6ပြားကိုစက်ကူနဲ့ထုတ်ခါတိတ်ပြီးနာလာရင်2ပြားတော့ထမင်းမဆနဲ့စံပြုတ်ကလေးပါလေးတောက်နေဖျားကျင်သလိုလိုဖြစ်လာလိမ့်မယ်ဘာမှမကြောက်နဲ့တနာကြီးရတခါ2ပြားစီတောက်တော့လို့ပြောလိုက်ပါလေဒီခါသွားလို့ခံရသူကဘယ်တော့ပြေးရမလဲဆရာလို့မေးလိုက်ရာသုံးချက်ပေးရမယ်လို့တနသမားကပြောဆိုခဲ့သူသူကငွေသုံးချက်ပေးပြီးထွက်သွားပါလေတနသမားလည်းငွေသုံးချက်ကိုယူပြီးအန်ဆွဲအတွင်းကိုထည့်လိုက်ပါလေတနသမားရဲ့ကျွမ်းကျင်စွာလှုပ်ဆောင်နေပုံကိုကြည့်ပြီးသွားဆိုင်ဆရာကခင်ဗျာကုန်းကုန်းလူတက်တာပဲသွားဆိုင်ဆိုင်ဆန်တော့ဖြူလာလားလို့ပြောလိုက်ပါလေကျောက်ကသွားဆိုင်ဆိုင်မဖွင့်ညပါဘူးကျောက်ဒီကိုလာခဲ့တာကဟော်ရီဓာတ်ပုံလေးကြောင့်သိချင်လို့ပဲလို့ဆိုကတနသမားဟာ၎င်းရဲ့ကိုအင်းကြီးတွင်ကဓာတ်ပုံတစ်ပုံကိုထုတ်ပြီးသွားဆိုင်ဆရာကိုပြတ်သားလိုက်ပါလေသွားဆိုင်ဆရာလည်းထိုဓာတ်ပုံကိုကြည့်ပြီးနေကျောက်မသိဘူးဒီဓာတ်ပုံရဲ့ကျောက်နဲ့လည်းဘယုံမှပတ်သက်ဘူးလို့ပြောလိုက်ရာတနသမားဟာဟဟပပကြီးမောလိုက်ပါလေများမကြမီအတွင်းမှာပင်ထိုသွားဆိုင်ဆိုင်လေးတွင်ကတနက်တံများထွက်ပေါ်လာပါလေထို့နောက်ဆိုင်တစ်ခုလုံးမီးဆွဲနောင်သွားပါလေအနည်းနာကလာရောက်နှီးသက်တော်လေးမမီလိုက်တော့ပြီတို့ရတွင်ရုပ်ဖမ်းရင်မရအောင်ဤကျွမ်းနေသောသွားဆိုင်ဆရာ၏အလောင်းငုံကိုဆိုင်ထဲမှာတွေ့ခဲ့ရပါလေဤဒီကရန်ကုန်မြို့စုံတနင်္လာရှိမထင်ရှားသောချင်းဝမ်းဆိုတဲ့သွားဆိုင်ဆိုင်လေးတစ်ဆိုင်မီးလောင်ကျွမ်းခဲ့ရပုံနဲ့သွားဆိုင်ဆရာချင်းဝမ်းဆိုသူတို့မီးလောင်ခရပြီးတည်ဆုံးသွားကြရပါအကြောင်းတူပဲဖြစ်ပါလေထိုတော်တွင်ကဒူနီနာတို့ဝိုက်မှာညအခါ၌လူများဟာသွားဆိုင်ဆိုင်ဤဖြတ်သန်းသွားလာကြတဲ့အခါမိလောင်မိမာတကုံးကုံးနဲ့အလုရှုံနေတဲ့သွားဆိုင်ဆရာကိုတွေ့ရတယ်လို့ဆိုပါလေထို့ကြောင့်ကြောက်လန်ကထိုနေရာကိုဖြတ်သန်းသွားလာခြင်းမပြုဝင်ကြတော့ဘူးထိုနီနာတို့ဝိုက်တွင်နေထိုင်ရကုန်သောသူတို့ရဲ့ပြောနေကြတစီပုံမြင်စင်းနိုင်တဲ့မိလောင်ဤတည်ဆုံးသွားသောသွားဆိုင်ဆရာတစီပုံမြင်တို့တို့ယူလာပါတော့လေမြမစကားတွင်စူလာလေးကိုရည်ထဲလှည့်သည်ဟူ၍၎င်းကိုင်းသည့်အကျိုက်တောင်ငူပို့ဟူ၍၎င်းအစုံတရာသောသူဟာရောက်ရှိသွားသောနေရာ၌အောင်ဝင်ခွင့်ကျဖြစ်သွားပုံကိုတင်စားပြောဆိုလေးရှိကြပါသည်ထိုစကားပေါ်ဟာယခုခါ၌
ကျွန်တော်ရဲ့မိတ်ဆွေကြီးစာဝလင်းနေမောင်နဲ့ဓာတ်ရိုက်ကြီးတက်ဆိုင်နေတဲ့သူရှိနေပါတယ်အဘဲကြောင့်ဆိုတော့စာဝလင်းနေမောင်ဟာ၎င်းစုံစမ်းထောက်လှမ်းနေသောအမှုတစ်ခု၌အမှုနဲ့မြည်စုမြတ်တက်ဆိုင်ခြင်းမရှိသောမျက်နှာပြူလူမျိုးရင်မျိုးရရှိသူကဝင်ရောက်၍ဩဇာပေးခြင်းထိုမျက်နှာပြူရရှိရဲ့မိယိုးကိုလက်သီးနဲ့ခွက်ခဲထိုးမိသည်ဖြစ်လျာနိုင်ရီပိုင်းတွင်မှာပင်စာဝလင်းနေမောင်ဟာအင်းစိန် CND ကနေမုံရွာကက်စီကိုပြောင်းရွှေ့ရန်အမိန့်စာထွက်လာပါတယ်စာဝလင်းနေမောင်ဟာထိုအမိန့်စာကိုယူ၍ဖတ်ကြည့်ပြီးရင်ပြုံးလိုက်ပါတယ်နေရာကျတာပဲဗျကျုံနဲ့လေလီဆရာတော်ဘုရားကြီးကိုမဖူးရတာကြာပြီဗျအခုတော့ဆရာတော်ဘုရားကြီးကိုနေ့စဉ်ဖူးခဲ့ရပြီဗျမျက်နှာဖြူရင်မျိုးအရာရှိကျေးဇူးပဲလို့ကျွန်တော်အားလှမ်းရည်ပြောလိုက်ပါတယ်ကျွန်တော်ကမူစာဝလင်းနေမောင်နဲ့ခွဲခွာရမည်ဖြစ်သဖြင့်ဝမ်းနဲ့တကယ်သူရှိနေပါတယ်စာဝလင်းနေမောင်မှာမူတော်ယုံကိစ္စတော့လေအလွယ်တကူဝမ်းနေတတ်တဲ့သူမျိုးမဟုတ်ရကပျော်ပျော်ရွှင်ရွှင်ရီမောမောပင်ရှိနေပါလေ၎င်းအားအပြည့်ရှိသဖြင့်နေကိုပို့လိုက်ခြင်းကိုပင်အကောင်းဘက်ကတွေးပြီးပြောရှင်နေပါလေကျွန်ုပ်မှမူကားစားပလင်းလင်းမောမရှိတော့ရင်တော့ဒုက္ခပါပဲလို့စိတ်ထဲမှာတွေးရင်ခမရဘယ်တော့သွားမှာလို့မေးလိုက်မိပါလေအခုပဲသွားမယ်လေအိုက်ဘီလို့စားပလင်းလင်းမောကပြန်ပြီးပြောလိုက်ပါလေပစ္စည်းတွေပါလိမယူတော့ဘူးလားအိုက်စီရဲ့လို့ကျွန်တော်ကပြန်မေးလိုက်ပါလိထိုကစားပလင်းနေမောင်ကစုံတော့တယောက်နေတော့နေကိစ္စမှာအရေးကြီးဆုံးပါဘူးပစ္စည်းကဒါပဲမဟုတ်လားဗျာလို့ဆိုကကိုအင်းကြီးအောက်မှာဟွက်ယူလွှဲထားတဲ့ခြောက်လုံးမျိုးစနစ်ကိုကျွန်တော်အားမြင်စီရအတွက်ကိုအင်းကြီးကိုလှည့်ပြီးပြလိုက်ပါလိအဖို့စားကြီးပြောတာဒီဗျာလို့ကျွန်တော်ကစိတ်မရှိတော့လေသာနဲ့ပြန်ပြီးပြောလိုက်ပါလိခိုးရောက်တော့မှရောလုံးကြီးနှစ်ထည်လောက်ထပ်ပြီးဝင်တော့မယ်ဗျာဖြင်းရဲအင်းကြီးနှစ်ထည်လောက်ထပ်ပြီးချုပ်မယ်ဗျာဒါအပြင်ဘာလို့ဒီလိုလဲဗျာလို့စာပလင်းနေမောင်ကပြန်ပြီးပြောဆိုတာကိုအင်းကြီးအိမ်ထဲမှာဂလေးစီယာရေခဲတော်တစ်စီးကွက်ကိုထုတ်ယူပြီးလက်ခံများမှာတိတ်ကကလောက်အုပ်တစ်စီးကွက်ကြောင်းများအဖြစ်ထုတ်လို့တော့ကလောက်အုပ်တစ်ကြီးမိချစ်ကိုထောက်ခနဲခွင့်ပြီးမိချစ်ကစီးကွက်မှာတွူလိုက်ပါလေပြီးရင်စီးကွက်ကိုဖြွားပြီးမိငိုးများကိုမျက်နှာချစီပို့ထုတ်လိုက်ပါလေကျွန်တော်ဟာစာပလင်းနေမောင်အားရှည်ဆုံးကောင်းဆုံးလိုက်ကြည့်နေမိပါလေအနက်ရောင်ကြားမစက်ဖက်ကိုစီးထားပါလေရောလုံးကြီးအနက်ကိုဝတ်ဆင်ထားပါလေဂါဂီရောင်ရှိုင်းကြီးကိုအောက်မှာခံပြီးနက်ပြာရောင်ကိုရင်းကြီးဖွားဖွားကြီးကိုပေါ်ကဝတ်ထားပါလေတကလက်အုတ်ထုတ်အညူရောင်ကိုခက်ခက်ခက်စောင်းထားပါလေ၎င်းဟာအရက်အဖြစ်ငါးပြည်ဆက်လက်မှတ်တမ်းရှိနေရာမြမာလူမျိုးတွေမှာအရက်မြင်သူစီးရင်လိုက်ထိတ်ဆုံးတဲ့ကပါဝင်ခွင့်ရပါလေ၎င်းရဲ့ကိုလုံးမှာအလေးမှသမားများတဲ့သူကြီးမကောင်းရှူမကောင်းဝင်ရာကြွက်သားကြီးများဖူးထင်နေခြင်းလည်းမရှိညီသည့်ကိုကာရလေ့ကျင့်ခန်းကိုမြမလို့တဖြင့်ပိန်ချောက်ချောက်ကြီးဖြစ်နေသောလူမျိုးတွေလည်းမတူဘာကြောကစားခြင်းလက်ဝေထိုးခြင်းဘန်လိုပန်ရှင်များလေ့ကျင့်ခြင်းတို့ကြောင့်ဖြောင့်ဆင်းတောင့်တင့်ပြီးလုံစွာအချိုးကျသောကိုလုံးကိုပေါက်ရှိပါလေစာဝလင်းနေမောင်ဟာသူ့ရဲ့ကိုလုံးကိုပေါက်တစ်ခုတည်းသာလျင်ကြည့်ရကောင်းသည်မဟုတ်၎င်းရဲ့မျက်နှာတွင်မြင်ကလေးတစ်ခါမြင်လိုက်ုံနဲ့မြင်ရသူဖို့မကျေနပ်သေးပဲနှစ်ခါထပ်ပြီးကြည့်ရတော့အောင်ထူးခြားမှုရှိပါလေကျွန်တော်ဆိုလိုခြင်းဟာထူးခြားချက်ကချောခြင်းလှခြင်းကိုမဆိုလိုပါပြောချင်တာအစင်ထူးခြားပေါ်လွင်ခြင်းကိုသာဆိုလိုပါလေထိုချိန်၌မှာပင်တစ်ဖက်သောရုံးကမှလက်ဝါကိုကိုကြီးဟူသောပလိတ်လောကမှာနာမည်ကြီးတဲ့ IB ဥကိုကိုကြီးဟာကျွန်တော်တို့ရှီရဘက်ရောက်ရှိလာပြီး IC ကိုနေမောင်ရေခုလိုဖြိုးစားကြီးသွားမယ်ဆိုတော့ခတ်တာပေါ့ဗျာခိုရောက်ရင်ကျုပ်ရဲ့မိတ်ဆွေတွေရှိပါတယ်ဗျာသူ့နာမည်ကဗျာပါဆက်ဖြားတယ်ပါဒီမောင်အောင်ဘယ်သူလဲမိနေလိုက်တာဖះကြီးနားမှာနေတာပါဗျာကုံစွန်ကြီးရှိတယ်လေတရုတ်လူမျိုးပါပဲနာမည်ကလည်းအကြီးနဲ့မိနေတယ်လို့ပြောလိုက်ရာစာပလင်းနေမောင်ကမုံရဖះကြီးလည်းကတရုတ်လူမျိုးကုံနေတဲ့ကဆိုရင်ဂင်မိုးချမ်းရင်ဟိဟိုးဟိကုံစွန်ကြီးနှစ်တိုင်ရှိတယ်ဗျပြီးတော့ဂျင်ချွမ်းဆိုတာကကိုစလေကြီးဗျမြမာတဲကကိုတင်အောင်ကြီးကိုတစုတန်တယ်ပစ္စည်းရဲ့စောင်းတက်ရှိတယ်ဗျလို့ပြောလိုက်ရာနဝါဥက္ကူကြီးကဟုတ်ပြီဟုတ်ပြီဂင်မိုးချမ်းကုံစွန်တိုက်ကိုပြောမလို့ပါဗျာအင်းပြီးတော့ကျောက်ကလမ်းမှာမှာလဲကျုပ်တီတွေတော်တော်များများရှိတယ်ဗျသူတို့စီကိုမိတ်ဆက်စာရေးပေးလိုက်တာပြီးတော့ကုံလေကြီးလင်မရလဲကျုပ်တီပဲနာမည်ကမိတ်နေပြန်ပြီလို့ပြောပြန်ပါတယ်ကျောက်ကလမ်းကဒေါ်မြကြီးနေရာပြန်စီးလိုက်လားကုံလေလင်မရဆိုတာကကိုအိုးစင်တို့လင်မရကိုပြောတာလားလို့စာပလင်းနေမှာကပြန်ရင်မေးလိုက်ပြန်ရနဝါဦးကိုကြီးကအစ်စ်ပေါ်ဗျာကျုပ်တီမော်တော်ကားဝက်ရှော့တခုလဲရှိသေးတယ်ဗျအဲ့ဒါအလုံးလမ်းမှာနာမည်တော့မိနေပါပြီဗျာလို့ပြောပြန်ပါလေဒီခါစားပလင်းနေမောင်ကအလုံးလမ်းကမော်တော်ကားဝက်ရှော့ဆိုတော့ကိုဘိုထိုးမဆန်ရဲ့မော်တော်ကားဝက်ရှော့ကိုပြောတာလားလို့မိပြန်ပါလေဥဟိုကြီးဟာအလျှော့မပြီးသေးပဲကံတော်ကြီးပဲလည်းနေမှာလေကျုပ်နဲ့တည်းပွဲုံနှိမ်ုံရှိတယ်ဗျဒါပေမဲ့နာမည်ကြီးမိနေတယ်ဗျလို့ပြောပြန်ပါလေက
ကံတော်ကြီးနားကပွဲရုံဆိုတော့ကိုပါထူးရဲ့ခင်မီပွဲရုံနဲ့ကိုထွန်းရင်ရဲ့လူလူပွဲရုံကိုပြောတာများလားလို့စာပလင်းနေမောင်ကပြောလိုက်ပြန်ရာဥဟိုကြီးကခေါင်းကိုကုတ်ပြီးဟုတ်ပါတယ်ဗျာမိတ်ဆက်စားလေးရင်းပြီးတော့ပါဘူးခမရအပုံတိနေတာလေခမရအုံတော်ကလည်းဘလို့အုံတော်မျိုးလဲဗျာမှတ်မိတယ်ကြလဲလွန်ပါရောဖိုတိုဂရက်ဖစ်ဘရိန်းဆိုတာဒါမျိုးပဲဖြစ်ရမယ်လို့ဥဟိုကြီးကပြောလိုက်ပါတယ်ထို့နောက်များမကြာမီအချိန်မှာပင်ကျွန်တော်လည်းလဝဥဟိုကြီးတို့ဟာကားစီးကိုထုတ်ပြီးစာမလင်းနေမောင်ဟာကိုညံဘူရာကြီးတို့လိုက်ပါပို့ဆောင်ကြပါတယ်ဘူရာကိုရောက်ရင်ယထားထွက်ရအချိန်စောသေးတဲ့ဖြင့်ပလက်ဖောင်းပေါ်၌ကျွန်တော်တို့သုံးဦးသားမတ်တရရဲ့ရောက်တရရာစကားများပြောဆိုနေကြပါလေ။ကိုနေပေါ်၌ထူးခြားသောစိတ်နေသဘာဝများရှိတဲ့နဲ့မနာလိုခြင်းကျင့်တဲ့စိတ်နေသဘာဝတစ်ခုဒီလဲချင်းမွန်ရာကောင်းတာပါတော့လေ။အထက်ကဆိုခဲ့သောအမှုတန်းကောင်းလက်မှတ်များဝေသားစုများဟာသူ့ရဲ့ကြိုးပမ်းမှုများကြောင့်ကျွန်တော်ရရှိခဲ့ခြင်းဖြစ်ကြောင်းသူလဲကောင်းစွာသိပါလေ။တို့ရရဲ့အများသူများကဲ့သို့လောက်တော်ငါကလုပ်ပြီးအကျိုးရှိတော့သူ့မှာအကျိုးရှိနေတာဘာလို့လောက်အောင်မလဲဟူသောစိတ်ထားမျိုးလဲသူ့မှာမရှိ။သူရထားတဲ့စုတွေအမှုလဲကောင်းလက်မှတ်တွေဟာသူ့ဆမ်းမဟုတ်ပါဘူးဗျာ။ကျုပ်ကြောင့်ရတာလေးပါ။ဘယ်အမှုလုံးကကျုပ်လိုက်ပြီးနေတာပေါ့။ခင်ဗျားတို့လည်းအတိအသားမဟုတ်လားဟူ၍ကျွန်ုပ်ရဲ့ကြွေရပါလဲအသားမယူ။ကျွန်ုပ်ရဲ့ရှိမှလဲထိုကိစ္စကိုအကြောင်းပြုပြီးအခွင့်အရေးမတောင်းယူမြတ်မက။၎င်းကြောင့်ရရှိခဲ့တဲ့စုသားများနဲ့အမှုလဲကောင်းလက်မှတ်များကိုစိတ်မြပင်ဝင်စားခြင်းမရှိတာကိုတွေ့ရပါလေ။တခါကကျွန်ုပ်ဟာကိုလင်းမောင်အားအောက်ပါတိုင်းမင်းမှုပါလေ။အရှိကိုနေမောကျုပ်နဲ့ခင်ဗျားနဲ့တွဲလာတဲ့တစ်လျှောက်လုံးမှာခင်ဗျားကြောင့်အမှုတွေပေါ်လာခဲ့ရတယ်။ရာထူးတက်တော့ကျုပ်ကတက်ခဲ့တယ်။စုတွေရတော့လေကျုပ်ကရခဲ့တယ်။ခင်ဗျားမှာတော့ဒုံရင်ဒုံရင်ပဲ။ကျုပ်မှာတော့ခင်ဗျားကိုအကြောင်းပြုပြီးအကျိုးရှိပါဗျာ။အဲ့တော့ခင်ဗျားစီကဘလို့များခံစားရတယ်။အမှန်တိုင်းပြောစမ်းပါဗျာ။သူကကိုနေမောဟာ၎င်းရဲ့ထုံစံတိုင်းမခုတ်လီကိုလေးပြောလိုက်ပြီးနေ။အိုက်ဘီမှားနေပြီ။ခင်ဗျားရာထူးတက်တာဒီအမှုတန်းကောင်းလက်မှတ်ဒီဝီလာစုရတာကျုပ်ကြောင့်လို့ထင်နေတာကိုလုံးလုံးမဟုတ်ဘူးဗျခမရခမရရတာဒီကြီးပဲလို့မှတ်လို့ပြောလိုက်ပါလေဘယ်ဟုတ်မလဲကိုနေမောင်ရေနေရစားတာဒီအမှုမှာကျုပ်ရာထူးတက်ခဲ့တာခမရလည်းအတိသားပဲအဲ့ဒီအမှုတော့ကျုပ်ဘာများလုပ်တယ်လို့လဲဗျခမရပဲအစအဆုံးအမှုခေါ်ခဲ့တာမလားရာထူးတက်တော့ကကျုပ်ကတက်ခဲ့တာပဲလို့ကျွန်တော်ကပြောလိုက်ရင်ကိုနေမောင်ကပြောလိုက်ပြီးအိုက်ဘီဒီရွေထိအုံးမင်တပင်တော်များစိုက်ဘူးလားဆိုင်မှုမမထင်ပါဘူးလို့ပြောလိုက်ပါလေမဆိုင်မှုပါဘူးညာအဲ့ဒါဘာဖြစ်လို့လဲလို့ကျွန်တော်ကပြန်ပြီးမေးလိုက်ရာကိုနေမောင်ကမဆိုင်မှုပဲအုံးနီတော့စားဦးမှာပေါ့နော်လို့ပြန်ပြီးမေးလိုက်ပါလေစားဦးတာပေါ့ကိုနေမောင်ကြီးကျုပ်ကအုံးနီသိပြီးကြိုက်တယ်ဗျာလို့ကျွန်တော်ကပြောလိုက်ရာကိုနေမောင်ကအိုက်ဘီစားခဲ့ဦးတဲ့အုံးနီတွေကိုစိုက်ပြိုးခဲ့တဲ့အုံးမင်စိုက်သမားကငါတော့အုံးမင်စိုက်ရတယ်ငါအုံးမင်စိုက်နေတော့ကပေါပြားလေးတော်ကူပြီးကင်ပြီးပုံရတယ်။ CN ကပလိတ်ကောင်းလိုက်တော့ဦးအောင်တင်းကငါဆိုင်တဲ့အုံးမင်ကအုံးကြီးတွေကိုတဝါတပြေးစားနေတယ်လို့မကြည်မနဲ့များဖြစ်မယ်ထင်လို့လားလို့ကျွန်ုပ်ကမေးလိုက်ကောင်းလိုက်တာဥပမာလေးကတိကတက်များလို့ကျွန်ုပ်ကပြန်ပြီးပြောလိုက်ရာဝင်းနေမောင်ကအဲ့ဒီလိုပဲ IB ကတိကတက်များခမည်းကူလို့ခမည်းရထားတာဒီပါ IB ရေကျုပ်တော်လို့ရတယ်ဆိုရင်တော့ဒီလိုတော်တဲ့လူကိုရထားဖို့ခမည်းမှာကုသိုလ်ရှိတယ်လို့မှတ်ပါကျုပ်ကတော့အုံးမင်ဆိုင်တဲ့လူလိုပါပဲစိုက်နေရရင်ကျင့်တတ်ပါလေဗျာကျုပ်ကလူကလည်းစိုက်နေရရင်ကျင့်တတ်နိုင်အောင်ကျုပ်ရဲ့စိတ်နှလုံးကပါလာတယ်ဗျအဲ့ဒီအတွက်တော့တန်တရားမရှိပါနဲ့ IBA လို့ပြောဆိုတာရီမောနေပါလေအင်္ဂလိပ်စကား၌စိတ်ထားကြည့်မြင်သူကို Old Morality လို့မြင့်မြတ်သောစိတ်ထားဟုတင်စားပြောဆိုလို့ရှိကြတာကို၎င်းတို့ရဲ့ဝတ္ထုဘုတ်အများ၌မကြာခဏဖတ်ရှုဖို့ပါလေ၎င်းတို့ပြောဆိုလိုသောမြင့်မြတ်သောစိတ်ထားဆိုစီမှာရခင်ကသဘောမပေါက်တော့လေကိုနေမောင်နဲ့တွေ့တဲ့အခါ၌မူကိုနေမောင်ရဲ့စိတ်ထားမျိုးကိုဆိုလိုကြောင်းကျွန်ုပ်အနေနဲ့သဘောပေါက်မိပါလေကိုနေမောင်ဟာလူတော်တူဖြစ်ကြောင်းကျွန်ုပ်ကောင်းစွာနားလည်ပါလေတွေ့ရရင်ကိုနေမောင်ညီမြတော်ကြောင်းကိုနေမောင်ညီမြအရေးကြီးရှိကြောင်းကိုကျွန်ုပ်ဟာစာအုပ်တုပ်ထင်းနဲ့ပြည့်စုံအောင်ပေါ်ပြနိုင်နေမည်မဟုတ်ပေလူတော်ဟုဆိုသူများကိုကျွန်ုပ်တွေ့ဦးပါလေအချို့ဟာစိတ်ထားပဲနဲ့ယာနှုံးပြည်နီးပါတော်ကြပါလေ။တို့ရတွင်တခြားသောတကြွမှုလိလာမှုများ၌ကအားနေနေပြန်ပါလေ။အချို့ဟာလက်တွေလုတ်ကန်ခြင်း၌ညာစွာတော်ပါလေ။တက်ကြွပါလေ။လိလာမှုလည်းအားကောင်းပါလေ။တို့ရတွင်စိတ်ထားပဲနဲ့ပေးမမီတောက်မမီဖြစ်နေပြန်ပါလေ။ကိုနေမောင်ကထို့သို့မဟုတ်ဆွဲစုံဘက်စုံတော်တော်သူဖြစ်ပါလေ။အကျံရောအမှုပါရပါလေ။အုံးတော်အလုံးမှာတော်တဲ့ကဲ့သို့ကိုယ်ကာရနဲ့ဆိုင်နဲ့ဒ
တိုက်ခိုက်ခြင်းမှလည်းတော်ပါလေသူ့ကိုမှီတဲ့သူကိုပလိတ်ဖက်လိုက်ယခုစာကိုရင်းနေတဲ့အချိန်ထိကျွန်ုပ်အနေနဲ့မတွေ့ခဲ့ဘူးသေးပြီကျွန်ုပ်ဟာဤတို့လေကျွန်ုပ်ရဲ့မိတ်ဆွေကြီးကိုနေမောင်ခေါ်စုံတော်ကြီးစာပလင်းနဲ့မောင်ချောင်းရံများကိုပြန်ပြောင်းတွေ့တော့ကတတိယနေ့စဉ်မှာပင်မိသားကြီးဟာထွက်ခွာရန်အချက်ပြပါလေကဘူကလည်းလက်၍ကင်ထားသောအလံစင်းကိုဖြတ်၍ခေါင်းတွဲကိုပြပါလေကဲသွားပဲဗျာလို့စာပလင်းနဲ့မောင်ကကျွန်တော်နဲ့ဥဝကြီးကိုနှုတ်ဆက်လိုက်ပါလေထိုးချိန်မှာပင်ဘယ်လိုသွားမှလဲဆရာကိုနေမောင်ရဲ့သွားလို့မရသေးဘူးမင်းကြီးကပြန်လာခဲ့ပါတဲ့ဟောဒီမှာစာပေးလိုက်တယ်လို့ဆိုကာကျွန်တော်တို့ CID ရုံးကပြာတာကလေးမောင်ညိုဟာစာပလင်းနဲ့မောင်အားစာဆောင်ထုတ်ပြီးပြေးလိုက်ပါလေထိုးကားဥဝကြီးကနေစားပါဦးမောင်ညိုရမင်းကဘယ်အတိမလို့ရောက်လာတာလဲလို့မိလိုက်ရမောင်ညိုကဘကူးမှာလူသက်မှုဖြစ်လို့လေဆရာရဲ့အဲ့ဒါကျွန်တော်ကိုလွတ်လိုက်တာစာပလင်းနဲ့မောင်ဘူရာယုံမှာရှိမယ်သူ့ကိုအဲ့ဒီစာပြပြီးပြန်ခေါ်ခဲ့ပါလို့မင်းကြီးကခိုက်လိုက်တာပဲကျွန်တော်လည်းမိယာကားနဲ့အများဆုံးလိုက်လာရတာလို့ဆိုကမောင်ညိုဟာ၎င်းရဲ့အိတ်ထဲကစက်ကွန်နဲ့ထုတ်ထားသောခွန်ရတရားကိုတမြုံမြုံဝါနေပါလေစာပလင်းနဲ့မောင်ဟာမောင်ညိုပေးတဲ့စာကိုဖတ်ပြီးတဲ့နောက်ကျွန်တော်အားထိုးစာကိုပြလိုက်ပါလေကျွန်တော်လည်း၎င်းပေးလာသောစာကိုဖတ်ကြည့်ရာအင်္ဂလိပ်စာနဲ့ရေးထားသောအောက်ပါအဓိပ္ပာယ်ရတဲ့စာကိုတွေ့ရပါလေစာပလင်းနဲ့မောင်ခရီးဆက်ပြီးမသွားပါနဲ့ဦးဘကိုးမှာအလွန်စိတ်ညစ်စရာကောင်းတဲ့လူသားမှုကြီးဖြစ်သွားတယ်လို့ဘကိုးကက CID ကိုအကြောင်းကြားတယ်ဒီလိုအမှုမျိုးမှာစာပလင်းနဲ့မောင်မရှိရင် CID အတွက်လွန်စွာအခက်အခဲတွေ့ဖို့ရှိတယ်ဒါကြောင့်စာရရချင်းပြန်လာပါမစ္စတာဂရစ်ပင်စွန်တော်မင်းကြီးအင်းစိန် CID ကျွန်တော်ဟာအထက်ပါစာကိုဖတ်ပြီးတော့ဥဝကြီးကိုပြေးလိုက်ပြန်ပါတယ်ဥဝကြီးလည်းထိုးစာကိုဖတ်နေပြန်ပါတယ်ထိုးချိန်လိုက်ပါပဲစာပေါ်ရထားဟာတရှူရှူတရှဲရှဲအော်မီနဲ့မောင်းနေထွက်ခွာသွားပြီဖြစ်ပါတယ်ဥဝကြီးဟာစာကိုဖတ်ပြီးတော့၎င်းရဲ့ကျေပြန်သောပါဇက်ကြီးကိုဖြဲကတဟာဟာရီမောနေပါတယ်ထိုးတော့ရီမောပြီးနေအိုင်စေးကိုနေမောခမရမရှိရင်မဖြစ်ပါဘူးဗျာဒါပေမဲ့အထက်အရာရှိမျက်နှာပြူတွေကနားမလည်ဘူးဗျာမစ္စတာဂရီဗင်တယောက်ပဲခမရအကြောင်းကောင်းကောင်းသိတယ်။ဘာပဲဖြစ်ဖြစ်လေအမိတ်ထုတ်ပြီးနေဖို့မဲ့အမှုတန်းတယောက်ကိုမျက်ဖြူမင်းကြီးပြန်ပြီးခေါ်ရတယ်ဆိုတော့မြမာတယောက်အနေနဲ့ရောစာမလင်းနေမောင်ရဲ့မိတ်ဆွေတယောက်အနေနဲ့ရောကျုပ်ပြင်ဂုံယူတယ်ဗျာ။ကဲလာသွားကြလို့စုံတော်မင်းကြီးမစ္စတာဂရီဗင်မျှော်နေရောမေလူရက်တွေပြောသလိုပေါ့ဗျာ။တောင့်တရုံခါပေါ်ထွက်လာတရဝါဒလိစိတ်ချမ်းမြေတဲ့။ခမရမျက်နှာကိုမမြင်ရရင်ဒီငနေကြီးကမျက်နှာကြီးရှုံ့တော့ပြီးကျုပ်တော်ကိုစူတော့ကျင်းတော့မှာပြလို့ပြောဆိုက၎င်းကရှေ့ကနေပြီးဘူရာလေးကထွက်သွားပါလေကျွန်တော်နဲ့ဆောင်းလင်းနေမောင်လေးစကားတပြောပြောနဲ့ဥဝကြီးနောက်ကိုလိုက်ပါသွားကြပါလေမော်တော်ကားစီကိုရောက်တဲ့အခါဥဝကြီးကကားကိုမောင်းပါလေကျွန်တော်နဲ့ဆောင်းလင်းနေမောင်လေးကားပေါ်ကိုတက်ကြပါလေထိုအခါကျွန်တော်ဟာပြာတာကလေးမောင်ညိုကိုမတွေ့ရသဖြင့်ဒီမှာဥဝကြီးခဏနေဦးမြတ်မောင်ညိုမလာသေးဘူးလို့ပြောလိုက်ရာဥဝကြီးဟာကားကိုမောင်းဝယ်ပြပြီးတော့မမောင်းသေးပဲရက်ဆောင်နေပါလေအချိန်နှဲငယ်ကြတဲ့အခါမောင်ညူရောက်လာပါလေထိုအခါဥဝကြီးကမင်းကဘယ်သွားနေတာလဲဟာကောင်ရလူကြီးတွေကမင်းကိုထိုင်ဆောင်နေရတယ်လို့ကျင်းဝါလိုက်ရာမောင်ညူကဒီလိုပါဆရာဥဝကြီးရဲ့စစ်လိတ်သွားဝယ်တာပါစစ်လိတ်ဝယ်ပြီးတော့တခါအပေါ်သွားနေတာနဲ့အပေါ်သွားတာပါအပေါ်သွားပြီးတော့တခါကွန်းရဝယ်ဖို့တတိယတာနဲ့ကွန်းရကလေးဝင်ပြီးဝယ်တာပါလို့ပြောလိုက်ရာဥဝကြီးကတော်ကွာလူကြီးတော့လက်တော့လို့ရှိသေးတယ်စလေတော့ရတာနဲ့ကွန်ဆာရတာနဲ့အကြီးတဲ့သေးရလဲပေါက်ချင်သေးတယ်မလားလို့ပြောဆိုကကားကိုဝူနေမောက်ထွက်သွားပါလေအပေါ်သွားတာကဒလူပါဆရာကြီးဥဥဘောဇနာကျန်းထဲမှာပါတယ်တိုင်းစီကောအောင်ဆိုပြီးကျွန်တော်ကခိုရွက်ဒီရွက်တွေပြုတ်ပြီးတောက်တယ်ရလို့မောင်ညိုကကောသရီကိုပြစ်ခဲထွင်းရင်ဆောရကတက်လိုက်ရနားမလဲပါမလဲနဲ့ဟိုစီကြံကလေးဖတ်လိုက်ဟိုစီမျိုးလေးဖတ်လိုက်ဟိုဟာပြုတ်တော့လိုက်ဒီဟာထောင်းဆားလိုက်တေးနေဦးမယ်မင်းနဲ့ဥရုဘောဇနာကျမ်းနဲ့ဘာဆိုင်လို့တော့ဒီကျမ်းကပညာရှိရေးခဲ့တာကွာမင်းလိုနိုင်ငံတစ်လုံးမှမတက်တဲ့ကောင်ဖတ်လို့ဘာနားလည်မှာလဲလို့ဥဝကြီးကပြောလိုက်ပါလေနေပါဦးဆရာဥဝကြီးရဲ့ဘီ33လုံးနဲ့မှာလာနေနဲ့လာကြီးပဲပါပါလေလာကန်းရင်လို့မပါပါဘူးအဲ့ဒါလေးနည်းနည်းရှင်းသမအောင်လို့မောင်ညိုကပြောလိုက်ရာဥဝကြီးကခွေးမျိုးငါ့ကိုစိတ်ညစ်အောင်မလုပ်နဲ့ငါ့ကိုအဲ့လိုကတိကတ္တတွေမင်းလိုရတဲ့ကောင်မဟုတ်ဘူးကွာမင်းရင်လည်းငါ့ကမဖြေတတ်ဘူးကွာနရင်ပဲအုပ်တတ်တယ်လို့ပြောဆိုကဥဝကြီးဟာတဟာဟာရီမောနေပါလေထိုအခါပြာတာမောင်ညိုလည်းရီမောနေပါလေထိုအချိန်နဲ့အတွေ့တစ်ခုပေါ်လာပါလေလူကြီးသူမများဟာငယ်စဉ်ကကျွန်တော်တို့အားစာကျူးစားရန်ပြောခဲ့ပါလေအကယ်၍မကျူးစားပါက
နိုင်ငံတစ်လုံးမှာမတက်တော့ဖြစ်ဘူးရောက်သွားမယ်ဖြစ်ကြောင်းဆိုဆုံးပါနေပါလေတို့ရရင်ကျွန်တော်ဟာနိုင်ငံဆိုတဲ့စလုံးကိုတခါမှမစဉ်းစားခဲ့ဘူးပါပြာတာမောင်ညိုပြောတာလေမှန်ပါလေမြန်မာပြည်33လုံးထဲမှာနိုင်ငံနဲ့နိုင်ငံကြီးသားလည်းရှိပါလေနာကန်းဟူရေမပါဘူးထို့တော့ဖြစ်ပါလေရှေးလူကြီးသူမတို့ဟာနိုင်ငံမတက်တဲ့အကောင်ဟူရေလည်းမပြောနာကြီးမတက်တဲ့အကောင်ဟူရေလည်းမပြောအဖေကြောင့်နိုင်ငံမတက်တဲ့ကောင်းလို့ပြောဆိုကြပါသည်ထို့ကြောင့်နာ၌နာကောင်းတဲ့နာကန်းဟူရေများရှိပါလားလို့ပြည်တော်စဉ်းစားနေမိပါလေထို့ဟာကျွန်တော်ရဲ့ဘေးမှာရေခဲတော်စီစီးရွက်ကိုနှခမ်းများမှာတင်ရင်မျက်တော်ကလေးများဆင်းကအတွင်းထဲချိန်ရင်လိုက်ပါလာတဲ့ကျွန်တော်ရဲ့မိတ်ဆွေကြီးစားပလင်းနဲ့မောင်ကဘလို့လဲအိုက်ပြီမောင်ညိုပြောတဲ့နာကန်းကိုစဉ်းစားရတာလားလို့ကျွန်တော်အားရုတ်ရက်မေးလိုက်ရာကျွန်တော်လဲလန့်ဖြန်သွားပြီးဟုတ်ပါရဲ့ဗျာဒီကောင်မေးတာအထီးပဲရှိတယ်ဗျာနာကန်းဆိုတာဘလို့ဟာကိုခေါ်တာလဲလို့ကျွန်တော်ကပြန်မေးလိုက်ပါလေဒုက္ခစားပလင်းနဲ့မောင်ကဒီလိုအိုက်ပြီးရဲ့နာငယ်ကသူကြီးတက်တက်ရေးရတဲ့စလုံးမျိုးရဲ့တခြားစလုံးနဲ့ပေါင်းပြီးရေးရတာမျိုးရဲ့ရှိတယ်မလားဥမာဗျာနမောဆိုတော့ရှစ်ခိုးချင်းဆိုတဲ့စလုံးမှာသူဟာသာသူတက်တက်နာငယ်အဖြစ်နဲ့ရေးရတယ်သူ့ဘေးကမောကတက်တက်ရေးရတယ်ဒါပေမဲ့နတ်ထီဆိုတဲ့စလုံးဆိုတော့ဗျာအဲ့ဒီစလုံးကနာငယ်အပေါင်းအထီဆိုတဲ့စလုံးနှလုံးကိုပေါင်းပြီးရေးထားတာဗျာဒါကြောင့်နတ်ထီလို့ဖတ်တဲ့အခါမှာအဋ္ဌိဆိုတာကိုဖယ်လိုက်ရင်နာငယ်တက်တက်ဘာမှအဓိပ္ပာယ်မရတော့ဘူးအဲ့ဒါကိုနာကန်းလို့ခေါ်တယ်ဒါကကျုပ်သဘောပေါက်တော့ရှင်းပြတာပါဗျာစာရက်ပြီးတဲ့ဘုန်းကြီးယဟန်နေနဲ့တွေ့တဲ့အခါမေးကြည့်ပေါ့ဗျာပို့ပြီးတော့ပြည့်ပြည့်စုံစုံနားလည်တာပေါ့လို့ရှင်းပြလိုက်ပါလေဒုခာဥက္ကိုကြီးကဗျာတာမောင်ညူအားဟဲ့ကောင်မောင်ညူနဂန်းအကြောင်းသိပြီလားလို့ပြောလိုက်ရာဗျာတာမောင်ညူကဆရာကိုနင်းမောင်ကိုတော့မပြောနဲ့ဗျာသူကဘာမှမဆိုသိတယ်ယူရဲလို့ပြန်ပြီးပြောလိုက်ပါလေထို့တော့ကျွန်တော်တို့ဟာစကားတပြောပြောနဲ့နားခဲ့ကြရာများမကြာမီ၌ပင် CND ကိုရောက်ရှိခဲ့ကြပါလေ CND ကိုရောက်တဲ့အခါဆွန်တော်မင်းကြီး Mr. Griffin ရဲ့ရုံးခန်းထဲဝင်ရပါလေ Mr. Griffin ကကျွန်တော်နဲ့ဦးဟိုကြီးကိုမြင်တွေ့တဲ့အခါစူပူချိန်မောင်ကြီးကဲ့သို့လုပ်ပါလေတို့ရတွင်စာပလင်းနေမောင်ကိုပါမြင်တွေ့သွားတာကြောင့် Good morning စာပလင်းနေမောင်ဘုံရောဘုံမတော်ပါနဲ့အုံးဘကိုးမှာလူတက်မှုတစ်ခုဖြစ်လို့အကြောင်းကြားတယ်ဖြစ်တဲ့နေရာကတော့ခေါရီမာပဲလို့ဆိုကမြေပုံညာတစ်ချက်ကိုထုတ်ပြပါလေထို့နောက်မစ္စတာဂရီဘင်ကပင်တောင်ဟိုးဘော်ကအိမ်ကလို့ဆိုတယ်အဲ့ဒီကိုသွားပြီးလူသက်တရားခံကိုစဉ်းစားပေးပါအောင်လို့ပြောလိုက်ပါတယ်ထို့ကြောင့်ကျွန်တော်တို့လည်းစွန်တော်မင်းကြီးအာစလန်ဘေးကရုံးခန်းထဲကထွက်လာနေကြပါလေစာမင်းနေမောင်ကမူစွန်တော်မင်းကြီးအာလူသက်တရားခံကိုဖမ်းဖို့မခက်ပါဘူးစေတန်နာသားကိုလည်းလာပြီးတည့်ရတော့အဲ့ဒီစေတန်နာသားကိုကျုပ်ကလက်ထိတ်ခတ်ပေးနိုင်ပါတယ်လို့ပြောလိုက်ရာစုံတော်မင်းကြီးကကျွန်ုပ်ယုံပါတယ်ဒါကြောင့်လဲစာပလင်းနေမောင်ကိုအချိန်ကြီးပြန်ပြီးခေါ်ရတာပေါ့မကိုးမှာလူတက်မှုကျူးလွန်ပြီးပျောက်ွယ်သွားတဲ့စီတန်းကိုလက်ထိတ်ခတ်ပြီးပို့ပေးစမ်းပါအောင်လို့ပြောပြရစီလို့ပြောလိုက်ပါတယ်ထို့တော့ကျွန်ုပ်ဟာဘော်တော်ကားကိုမောင်းပါလေကျွန်ုပ်ရဲ့နှပြီးလိုက်စာပလင်းနေမောင်ကထိုင်ပါလေကျွန်ုပ်ရဲ့နောက်နိုင်မှုဥက္ကူကြီးပါလာပါလေကျွန်ုပ်တို့ရဲ့မော်တော်ကားလေးဟာတနအီကျော်ကျော်တည်းမှာပင်ဘကူးမျိုးကိုရောက်ရှိခဲ့ကြပါလေဘကူးမျိုးကိုရောက်တဲ့အခါမစ္စတာဂရီဘင်ရေးဆွဲပေးလိုက်တော့မြေပုံညမ်းကိုထုတ်ကြည့်ပြီးဆက်လက်မောင်းနေခဲ့လေရာများမကြာမီအချိန်မှာပင်တောင်ကုန်းလေးတစ်ခုကိုရောက်ရှိခဲ့ကြပါလေထိုတောင်ကုန်းလေးအပေါ်ပါလိုက်ကအချင်းဖြစ်ပေါ်သောအင်းကြီးကိုလှမ်းမြုံတွေ့ရှိရပါလေကျွန်တော်တို့ဟာမော်တော်ကားကိုတောင်ကုန်းအောင်မှာထားခဲ့ပြီးတောင်ကုန်းလေးဘော်ကိုခြေကျင်တက်ကြပါလေတောင်ကုန်းလေးဘော်ကိုရောက်လျင်ခြံဝင်းတကားဆီထားတာကိုတွေ့ရပါလေစာပလင်းနေမောင်ဟာထိုဝင်းတကားကိုတွန်းဖွင့်ရင်အမလီခတ်လိုက်တာကိုလက်နဲ့ခောက်ကြည့်ပါခြံဝင်းအုံမင်းကိုမော့ကြည့်ပါလေထို့နောက်ခြံဝင်းရဲ့ဘေးပေါ်မှာကာထားတဲ့ပြေတော်ကာများကိုကြည့်ကြည့်နေပါလေထိုချိန်လိုက်ပါပင်လွန်စွာကြုံတွေ့သောခွေးဝဲသောလေးတစ်ကောင်ပြေးထွက်လာပြီးစာပလင်းနေမောင်အားတဝဝခေါင်ပါလေတွေ့ရရင်စာပလင်းနေမောင်ဟာခွေးနောက်ကိုအတင်းပြေးလိုက်တာရိုက်မိခဲ့သူလုပ်ပါလေခွေးကလေးလည်းခြံကြီးရဲ့အနောက်ဖက်စီကိုပြေးပါလေစာပလင်းနေမောင်လည်းဆက်ပြီးလိုက်ပါလေထိုအခါခွေးလေးဟာပြင်တော်ခြံစည်းရဲ့အောက်မှာရှိတဲ့ခွေးတူးဘောက်ကနေငုံရှိုးကခြံပြင်ကိုထွက်ပြေးသွားပါလေထိုအဖြစ်ကိုကြည့်တာဦးဟိုကြီးကခွေးဝဲသားကလေးကတော့ကြောက်ပါလေဇူမဒီလူကြီးငါ့ကိုဘာလို့ဒီလောက်တော့နှိမ့်ဆက်ချင်ရတာလဲလို့ထင်နေတော့မှာပဲဗျာလို့ပြောလိုက်ပါလေထို့နောက်ကျွန်တော်တို့သုံးဟာအင်ကြီးရဲ့အောက်ထပ်စီကိုဝင်ကြပါလေအောက်ထပ်မှာပလေကလေးတူနံပါတ်တူကိုင်ပြီးမတ်တရက်နေတာတွေ့ရပါလေ
ထိုးပလေးကလေးဟာကျွန်တော်တို့အားစလံပေးလိုက်ပါလေထိုးအချိန်မှာပင်ဘကူကမှဌာနအုပ်ကြီးတူအိမ်ထဲကထွက်လာပြီးကျွန်တော်တို့ကိုနှုတ်ဆက်ပါလေထိုးခါဥဟိုကြီးကရာဇဝတ်အုပ်ကြီးဟောတာကျွန်တော်တို့ CID သူရဲကောင်းစားပလေးနဲ့မောင်မဲလို့မိတ်ဆက်ပေးလိုက်ပါလေထိုးခါရာဇဝတ်အုပ်ကြီးကကိုနေမောင်မြင်ဘူးပဲနဘယ်အကြောင်းဘူးနေတော့ကြာပါပြီဟာဒီလိုဝဲမှာတော့ကိုနေမောင်ရဲ့ပညာစွမ်းကိုကြီးဝင်ရတော့မှာပေါ့လို့မခိုးမခန့်သေးတဲ့နဲ့ပြောလိုက်ပါလေစောင်းလေးနဲ့မောင်ကမူဇုံနေရာပြန်လေပြောဆိုခြင်းမပြုဘဲပြောယုံတာပြောလိုက်ပါလေထို့နောက်စောင်းလေးနဲ့မောင်ဟာအဘော်ရက်စီကိုတက်တဲ့လီကားစီကိုသွားပြီးအဘော်ရက်ကိုတက်ပါလေကျွန်တော်တို့လည်းလိုက်ယူတက်ကြရပါလေလီကားတွေကိုရောက်တဲ့အခါကျွန်တော်တို့ဟာခြေလမ်းကိုတုံနေရလိုက်ပြီပါလေအဖက်ရောက်ဆိုတော့လီကားပေါ်၌ကလေဘေးမှာကျိုးတန်းလာတဲ့ရှာထွက်ခါမျက်လုံးများအဆမတန်ပြူးပြီးတေဆုံးနေတဲ့ကြောက်မက်ဖွယ်ရအလောင်းကြီးတစ်လောင်းကိုတွေ့လိုက်ရတာကြောင့်ဖြစ်ပါလေစောင်းလင်းနေမော်ဟာဒိုလောင်းကြီးကိုကြော်ပြီးအိမ်ပေါ်ထက်ကိုတက်သွားပါလေအိမ်ပေါ်ထက်လိုက်ကကျွန်တော်တို့ CID မှစုံတော့ကိုအောင်မြင့်စုံတော့ကိုစင်ကစုံတော့ကိုတင်ဝင်းစတဲ့လူများကိုတွေ့ရပါလေထိုသူတို့ဟာဒဇုံတစ်ခုကိုဝိုင်းအောင်ကြည့်ရှုနေကြပါလေထို့ကြောင့်ကျွန်တော်နဲ့ဥပ္ပဝကြီးတဲ့၎င်းတို့ကြည့်ရှုနေသောအရာကိုဝင်ရောက်ကြည့်ရှုလိုက်လေရာကျမ်းပေါ်မှာလဲကြတေးဆုံးနေတဲ့မိမတူရဲ့အလောင်းဖြစ်ကြောင်းသိရပါလေကိုလုံးကိုပေါ့လွန်စွာမှလှပတဲ့မိမတူဖြစ်ပါလေ၎င်းရဲ့မျက်လုံးများဟာပြူးကျယ်နေပြီးပါးစပ်ကလည်းဟနေပါလေ၎င်းရဲ့နှာခမ်းအပေါ်မှာမင်းစီတိုင်အောင်တွေးများစီးကြနေပါလေအမှန်အားဖြင့်ထိုမိမဟာမျက်လုံးမျက်ဖန်လွန်စွာကောင်းပါလေလာရန်ပေါ်ပါလေအသက်ရှင်ရဲ့ရှိပါမှုဖိုးတော်ဝါတို့အဖို့စိတ်ဝင်စားပွေရာရုပ်ရည်မျိုးဖြစ်ပါလေဆိုတော့ကိုအောင်မြင့်ဟာကျွန်တော်တို့ကိုတွေ့နေရင်ဘာဖြစ်လို့လဲလာကြတာတော့မြာဒီအမှုတော်ကို CND ကလူစိတ်တက်စိတ်တိုင်းဖို့မလိုပါဘူးဗျဘုံရွာကိုပြောမယ်စားမင်းနေမှာတော့ခင်ဗျားတို့ကခေါ်ခဲ့ကြသေးတာကိုဒီလောက်လည်းမလိုပါဘူးဗျာဒီမှာလည်းအခုကစဉ်းစားလို့ရတယ်တော့ရနိုင်ပြီပဲလို့စီးပြီးပြောလိုက်ပါတယ်ထိုအခါဥဟိုကြီးကနေသားမောင်ကိုရွှေသွားရဲ့ခင်ဗျားကလည်းတွေ့တာနဲ့ခနှိုးခနဲ့ပြောလို့စဉ်းစားနေတာကိုအတော်လေးအလုံးလုံးပြီးကြပြီလားလို့မေးလိုက်ပါတယ်ထိုအခါဆိုတော့ကိုအောင်မြင့်ကမဖြေဘဲကိုတီဝင်းကဂျားကနေဝင်ပြီးပါလို့လို့ရှိလို့လို့မြာဟောဟိုလီကားမှာကျိုးတက်လာတဲ့တင်းနေတာကဟောဒီမိမရဲ့ယောက်ျားဥခင်ဦးတဲ့ဆန်းဆန်းသတိတယောက်ပဲဟောဒီမှာတင်းနေတာကသူ့မိမမဆန်းအေးတဲ့သူတို့လင်မယားနေရောက်ဝင်နေကြတာမနဲ့ကြမှာထမင်းချက်တဲ့ကလားတယောက်ကလာပြီးထမင်းချက်ပြီးတယ်ပြီးတော့ညကြရင်ပြန်သွားတယ်ဒီကနေ့မနဲ့ထမင်းချက်ကလားကအင်ကိုလာတယ်သူတို့ကိုနှိုးတယ်နှိုးမရနဲ့စောင့်နေတယ်ရှင်းလာရင်လောက်ထိမနှိုးကြတာနဲ့မိဘဗတင်းဘောက်ကလည်းဝင်နေအဲ့ဒီဗတင်းဘောက်ကကလန့်တစ်ခုပြုတ်နေတယ်ကလန့်တစ်ခုပဲရှိတယ်အဲ့ဒါကိုတည်ထားလိုက်တော့ဗထင်းတော်တကားကိုခွင့်လို့ရတာပေါ့ဗျာအဲ့ဒီကနေပြီးဝင်လာပြီးသူတို့ကိုနှိုးမယ်လို့အပေါ်ရလဲတက်လာရောသူတို့နှစ်ယောက်တည်နေတာတွေ့လို့အဲ့ဒီကလားကဓာတ်ကိုပြေးပြီးတိုင်တာကျိုးတို့ကတော့ထုံးစံတိုင်းလာတိုင်းနဲ့ကလားကိုဖမ်းထားဖို့အကြောင်းကြားလိုက်ပြီးဓာတ်ကဟောဒီရာဇဝတ်ကြီးတို့လေနှင်းနေကျိုးတို့မပြောခင်ကလေးကဖမ်းထားနေပြီးတကယ်လည်းဘာမှစဉ်းစားစရာမရှိပါဘူးဒီကလားပဲတက်တာနေမှာပါလို့ပြောလိုက်ပါတယ်နေပေါင်းဘာဖြစ်လို့တက်တာလဲလို့ဦးဟိုကြီးကမေးလိုက်ပါတယ်ဒုခါဆုံးတော့ကိုစင်နာကဟောဒီမိမအနောက်မှာကြည်စမ်းမအောင်ဥပ္ပိုလ်ကြီးရေအဖိုးရံဆင်ရွှေရဏလာလက်ဝေရဏလာနေပြည်ပဲပစ္စည်းလိုချင်လို့တတ်တာဆိုရင်ဒါတွေဘယ်ရှိနိုင်မှမလဲလို့ပြောလိုက်ရာဥပ္ပိုလ်ကြီးကကဲပါဘာဖြစ်လို့တတ်တာလဲပြောစမ်းပါလို့စိတ်မရှိသောလေသာနဲ့မေးလိုက်ပါလေခမရတော်တော်ညံ့သေးတာပဲမရိမ့်ဘူးဗျကလားအဆကတော့ယူယူသားသားအင်ရှင်လင်မယားကိုနှုတ်မယ်ဆိုပြီးတတ်လာလားအပေါ်လေးရောင်ရောစိတ်ပြောင်းစရာတွေပြုလို့စိတ်ပြောင်းပြီးယောက်ျားလူကြီးကိုကျိုးနဲ့တုတ်ပြီးကျိုးစွဲချတတ်လိုက်ရဲ့နောက်ပြီးတော့လေပင်းညစ်ပြီးတတ်လိုက်တယ်ပေါ့ဗျာကျုပ်ပြောတာဟုတ်တယ်မဟုတ်ဘူးဆိုတာဟောဒီအမျိုးသမီးရဲ့လုံကြီးကိုတတ်ဆိုင်ရာကစစ်စစ်ကြည့်အဖြေပေါ်ပါလိမ့်မယ်လို့ကိုစိန်နာကပြောလိုက်ပါလေစောင်းလင်းနေမော်ဟာရေလဲတော်စိတ်စီးရက်ကိုတောက်၍မိโกမြားကိုမျက်လက်ချက်စီတို့မှုတ်ထုတ်ပါဒဇုံတစ်ခုကိုလေးနဲ့စဉ်းစားနေပါလေထို့နောက်အနေငယ်လျှောက်သွားပြီးရင်ကျမ်းမြေပေါ်မှာဝိုင်းရမောက်ပြီးအိတ်ထဲကမှန်ဘလူးကိုထုတ်ခါကျမ်းမြင်ကိုမှန်ဘလူးနဲ့ကြည်ပါလေထို့သောကြည့်ရင်တဖြည်းဖြည်းနဲ့ဗီဒီယိုကြီးတစ်လုံးကြီးကိုရောက်သွားပါလေထို့နောက်ဗီဒီယိုကိုဖွင့်လိုက်ပါလေဗီဒီယိုဟာလူတရက်ကြော်ကြော်ကမြင်ပြီးအတွင်းမှာအစင်များပြလို့ထားသောဗီဒီယိုမျိုးဖြစ်ပါလေဗီဒီယိုအတွင်း၌လည်းပစ္စည်းဟူ၍တစုံတရာမရှိပြီစောင်းလင်းနေမောင်ဟာဗီဒီယိုနီးကထခဲ့ပြီးနိုင်ရန်ကိုကြည့်ပြန်ပါလေနိုင်ရန်ရဲ့တနေရာကိုရောက်တဲ့အခါကတိုင်းရှုတကယ်သူစိုက်ပြီးကြည့်နေပါလေထို့နောက်ညော့တကောင်ရဲ့နှင်းမြန်ခြင်းမျိုးဖြင့်ထိုနေရန်ကနေပြီးထုတ်တန်းတစ်ခုပေါ်ကိုတက်သွားကထုတ်တန်းတစ်ချောင်းလုံးအားမှန်ဘလူးနဲ့ကြည့်နေပါလေ။ဆုံတော့ကိုအောင်မြင့်တို့လည်းစောင်းလင်းနေမောင်ပြုလို့ဘုံကိုကြည့်ကတူးကိုတူးပြုံးရပါလေ။ထို့နောက်စောင်းလင်းနေမောင်ဟာထုတ်တန်းပေါ်ကဆင်းလာပြီး
လေကားပေါ်ကအလောင်းကိုကြောကမိဘဘက်ကိုသွားပါလေကျွန်တော်နဲ့ဥဟိုကြီးနဲ့၎င်းရဲ့နောက်ကလိုက်သွားကြပါလေမိဘတွေကိုရောက်တဲ့အခါအိုးခွန်များကိုစားပလင်းမြောင်ကတေးချာစွာကြည့်ပြန်ပါလေဆန်အိုးမှဆန်တချုကျမ်းပြန်မောဖိတ်ကြနေတာကိုတွေ့ရပါလေထို့နောက်စားပလင်းမြောင်ဟာဗီဒီယိုကိုဖွင့်ပြီးအတွင်းကသမင်းဟင်ညာများကိုရှိရှိပါလေမိဘအတွင်း၌လည်းနိုင်ငံသားအရေးပလင်းအလွတ်အယောက်များကိုတွေ့ရပါလေစားပလင်းမြောင်ဟာမိဘအတွင်းကိုကြည့်ရှုပြီးတဲ့နောက်မိဘဦးပင်မောက်တပောက်ကိုကြည့်ရှုရာတကားချက်တစ်ခုပြုတ်နေတာတွေ့ရပါလေပြုတ်နေသောတကားချက်ဟာအပေါ်ဘက်ကချက်ဖြစ်ပြီးအောက်ဘက်ချက်မှမူအကောင်းမကလေးတိုင်းရှိပါလေစောင်းလင်းနေမောင်ဟာအပြင်ဘက်ကိုထွက်ပြီးပင်မောက်တကရွက်ကိုလက်နဲ့ဆွဲလိုက်ပါလေချက်ပြုတ်နေတာကြောင့်တကရွက်အပေါ်ဘက်ဟာအနေငယ်ဟသွားပါလေထိုအခါလက်ကိုထိုးသွင်းပြီးအောက်ချက်ကိုနှိုက်ကြည့်ပြန်ရာ၎င်းလက်ကကြီးနေဖြင့်နှိုက်မရပဲရှိပါလေထိုအခါစောင်းလင်းနေမောင်ဟာအတွင်းဘက်ကိုပြန်လာပြီးထမင်းရဲ့ကလားကအတော်ကိုလူကောင်သေးတာပဲလို့ပြောလိုက်ပါလေ။မိနေရဲ့၎င်းဟာအင်ပေါ်တဲ့ကိုပြန်၍တက်သွားသည်ဖြစ်ရာကျွန်တော်တို့လည်းနောက်ကလိုက်ပြီးတက်ကြပါလေ။အပေါ်တဲ့ကိုရောက်တဲ့အခါမိမအလောင်းကြီးကိုတွားပြီးစာပလင်းနေမောင်ဟာမျက်နှာကိုအနီးကကြည့်ရှုပါလေ။ထို့နောက်စာပလင်းနေမောင်ကဟော်ဒီအမျိုးသမီးကိုလေလယ်ဘေးမှာကျိုးခွင်းဆိုပြီးကျိုးဆွဲချတက်ပြီးမှတတ်လိုက်တာဗျ။လယ်ဘေးညစ်ပြီးတတ်တာမဟုတ်ဘူး။ဒါပေမဲ့လီကားပေါ်မှာတည်နေတဲ့အလောင်းလူတော့လေမင်းမှာကျိုးဝင်တလန်ဖြစ်မိပြီ။ဤကရလေမင်းကကျိုးကိုဖြုတ်ယူသွားတယ်နဲ့တူတယ်။တခုတော့ရှိတယ်။လူသားသမားကတယောက်ထဲမဖြစ်နိုင်ဘူး။တယောက်ထဲနဲ့တော့ဟော်ဒီနှစ်ယောက်စလုံးကိုကျိုးဆွဲချတယ်လို့လုပ်ပြီးမတတ်နိုင်ဘူးပြန်။ကဲပါလေဒါရီထားလိုက်ပါဦး။ရံကုန်ပြန်ရင်ဘိုးကကိုဝင်ပြီးကမ်းမှာဖမ်းရတဲ့အထင်းချက်ကိုတွေ့ကျင်နေတယ်လို့ပြောဆိုကအောက်ထက်ကိုဆင်းသွားပါလေ။ကျွန်တော်လည်း၎င်းရဲ့နောက်ကလိုက်ပြီးဆင်းပါလေ။ဥမ္မိုလ်ကြီးကမူဆင်းရည်နည်းကစုံတော့ကိုအောင်မြင့်ကိုစင်နာကိုတင်ဝင်းတို့အားထောက်တာလည်းမဟုတ်ပဲအချိန်ကုန်ခံနေရပါလေဗျာရံကုန်ပြန်ရပါတော့ခင်ဗျားတို့စဉ်းစားနေလို့အမှုကပေါ်ပါမှမဟုတ်ဘူးစိတ်တိုးနေတော့ကျောက်ကအမှန်တိုင်းပြောတာဟန်လို့ရတာပင်မန်းပါလေကိုလူတို့ရာလို့ပြောဆိုတာအောက်ထက်ကိုဆင်းလာခဲ့ပါလေစုံတော့တုံးသားဟာဥမ္မိုလ်ကြီးအားဒေါ်ပွားကြီးပြန်ရိတ်ခဲ့ကြပါတော့လေကားကိုစားပလင်းနဲ့မောင်းကိုတိုင်းမောင်းပါလေဘကိုးကက်စီကိုရောက်တဲ့အခါကားကိုရက်ပြီးကက်ထဲကိုဝင်ပါလေထို့နောက်ကက်စီကိုပြောကဆန်ဆက်ပိုင်းရှင်ဦးခင်ဦးအိမ်မှထမင်းရက်ကလားကိုအချုပ်ခန်းထဲကထုတ်ခန်းလိုက်ပါလေထို့နောက်စားပလင်းနေမောင်နဲ့ထမင်းရက်ကလားတို့ဟာအောက်ပါအတိုင်းအမေးဖြေပြုလုပ်ကြပါလေမင်းလည်းလို့ခေါ်လေကလားလို့ပဲခေါ်ပါလေဆပ်ဒီအိမ်မှာအလုပ်လုပ်တာကြာပြီလားမကြသေးပါဘူးဆပ်တလားတော့ဖြစ်ရှိပါသေးတယ်ဒီအိမ်မှာမင်းကဘာလုပ်ရတာလဲကျွန်တော်ကထမင်းချက်ပါမင်းကထမင်းကြတာဆိုတယ်အမှားတော့ဟင်းမဲချက်တာမလားထမင်းကိုတတိယတော်ပဲချက်တယ်မလားဟောပါတယ်ဆပ်အဲ့ဒီအိမ်ကိုမနေ့ဘယ်အချိန်မှလာပြီးဘယ်အချိန်မှပြန်ရတယ်လဲမနေ့6နာရီအရောက်လာရပါတယ်ည6နာရီမှပြန်ရပါတယ်မနေ့6နာရီလာတဲ့အခါမှာပရင်းမောက်တကားတွေကိုလက်နဲ့နှိုက်ဖွင့်ပြီးအထဲကိုပြန်လေမျိုးရဲမှာကြောင်းရင်မမတတိယတော်ကချက်ရမယ်ဟင်းနဲ့ပတ်ဆံကိုတင်ထားလိမ့်ရှိတယ်။မင်းကအဲ့ဒါကိုယူပြီးဈေးသွားရတယ်။မင်းဈေးကပြန်လာတဲ့အခါမှာအဖေလေးများကနိုးနေပြီ။မင်းကဈေးမသွားခင်ကတည်းကသူတို့နိုးရင်စားဖို့တောက်ဖို့ကော်ဖီတွေကြောက်ကြော်တွေအစင်းနဲ့လုပ်ပြခဲ့လိမ့်ရှိတယ်။ဟုတ်တယ်မလား။မှန်ပါတယ်ဆပ်။ကောင်းပြီ။မျိုးကန်းကလေအင်းရဲကိုမင်းနဲ့တကားကအမြဲတမ်းပိတ်ထားတယ်မလား။ဘာဖြစ်လို့ဒီမနေ့ကျမှပွင့်နေတာလဲ။တကားကအမြဲတမ်းပိတ်ထားရမှာပါဒါပေမဲ့တဖေးကညာဆိုရင်အရက်တောက်တယ်အရက်တောက်ပြီးတဲ့ပစ္စည်းကုန်ရင်မိဖို့တဲ့သူကိုယ်တိုင်လာတယ်ပြီးရင်အပေါ်ပြန်တက်သွားတယ်အဲ့ဒီခါမှာအဲ့ဒီတကားကိုပိတ်ဖို့အမြဲတမ်းမေးနေတယ်တဖေးကတော့ကတဖေးကိုအမြဲတမ်းဆူတယ်မနေ့ညကလည်းသူဒီလိုမေးကြတာပဲဖြစ်မှာပါကောင်းပြီတဖေးနာမည်ကဘယ်လိုခေါ်လဲဦးခင်ဦးလို့ခေါ်ပါတယ်ဆပ်တဖေးကတော့နာမည်ကကိုဒေါ်ဆိုင်အင်းလို့ခေါ်ပါတယ်တတိယဆက်ကဒီမှာလေမြို့အပြင်းမှာပါရံမျိုးအောင်ဆက်လို့ခေါ်ပါတယ်မြေပါတောင်းမီမနေရောက်ရှိတယ်6ရောက်ရှိပါတယ်ဆပ်ကောင်းပြီမင်းကိုငါအာမခံပြီးလွှတ်ပေးလိုက်မယ်ဒီမျိုးကလေဘယ်မှမတော်နဲ့ကြားလာလို့ဆိုကထိုးဒီမင်းရဲ့ကလားအားလွှတ်ပေးရအတွက်ဌာနအုပ်ကြီးအားစာတော်ရေးပြီးကက်စီကိုပေးခဲ့ပါလေဒီမင်းရဲ့ကလားလေစာပလင်းနေမောင်အားအချိန်မောင်းများစွာဆလံပေးပါလေဒုကာစာပလင်းနေမောင်ဟာထမင်းရကလားရဲ့လက်ကိုဆွဲယူပြီးသူ့ရဲ့လက်နဲ့ရှင်ပြလိုက်ရာကလားရဲ့လက်ဟာအစမတန်တီးခွေသောလက်ကလေးဖြစ်ကြောင်းတွေ့ရပါလေ။ဟုတ်ပါရဲ့ဗျာ
ဒီကောင်တော်တော်ကိုလူကောင်သေးတဲ့ကောင်ပဲလို့ဥဟိုကြီးကပြောလိုက်ပါလေ။အိုးဒီလိုလား။ကျုပ်ကတော့ညံမမီပါဘူးယာလို့ဥဟိုကြီးကပြောလိုက်ပြန်ပါလေ။ဒါကတော့ခမရဟိုရာဇဝတ်ကြီးကိုစောင့်ပြီးပြောတာပါလို့ကျွန်တော်ကဝင်ရထောက်လိုက်ရာဥဟိုကြီးကစောင့်ပြီးပြောတာမဟုတ်ဘူးဗျ။တဲ့တယ်ပြောတာ။ तू ကဒီနေရာမှာတော့ညံမမီဘူးလေပါလိမ့်မယ်။ဘယ်နေရာမှာများညံမီလို့တော့လို့ပြောလိုက်ပါလေ။ဤတို့နယ်ပင်ကျွန်တော်တို့ဟာအသက်ခံရတဲ့တတိဥခင်ဥပိုင်ဆိုင်သောရံမျိုးအောင်ဆန်ဆက်ကိုရောက်ရှိခဲ့ကြပါလေ။ဆက်ပိတ်ထားတဲ့ဖြစ်အလုံးသမားများကိုမတွေ့ရပြီ။ဒရဝန်ကြီးတို့ဥသာလည်းရှိနေပါလေ။စာမင်းနဲ့မောင်ဟာထိုဒရဝန်ကြီးထံကိုသွားပြီးကျွန်တော်တို့ကစွန်တော့ဘက်ကပါဦးလေ။တတိဥခင်ဥနဲ့တတိတော်ဒေါ်ဆန်းအေးတို့အသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးသိရတာလေးတွေရှိလို့မေးပြရသေးလို့ပြောလိုက်ရာဒရဝန်အဖိုးကြီးကမလို့ပါနဲ့မောင်ကြီးဒီမှုမှာကျုပ်နဲ့ဘာမှမဆိုင်ပါဘူး။ကျုပ်ကလူတယောက်ကိုတတ်ဖို့မပြောနဲ့ကျွတ်တောင်ကြီးရင်မတတ်ဖို့လို့ထောင်ထောင်နဲ့ဖမ်းပြီးလွှတ်ပြတဲ့လူစားပါခေါမမြင်လားကျွတ်ထောင်ကြောက်လေလို့ကြောက်ကြောက်ရင်းရင်းနဲ့ပြောလိုက်ပါလေဦးလေးကိုတတ်တယ်လို့ပြောပါဘူးဆက်တဲ့ဦးခင်ဦးအကြောင်းနည်းနည်းပါးပါးသိရင်လာပြီးမိတာပါလို့စာဝင်းနဲ့မောင်ကပြောလိုက်မှပဲဒရဝံဖိုးကြီးဟာစိတ်သက်သာရရသွားပြီးဩဒလူလားမိပါမိပါကျုပ်တိတိမြဖြေပါမယ်ကျုပ်ကဒီဆက်မှာလို့တာကြာပါပြီအခုကျုပ်တို့တတိမောင်ခင်ဦးဒီဆက်မှာစည်ရင်းမဖြစ်ခင်လေကကျုပ်ကဒီမှာဒရမ်ဝါလုပ်နေတာလို့ခိုးကြီးကပြောလိုက်ပါလေ။အော်တတိဦးခင်ဦးကအရင်တော့ဒီဆက်ကစည်ရင်းတာလို့စာမင်းနဲ့မောင်ကမေးလိုက်ပါလေ။ဟုတ်ပါလေစည်ရင်းပါ။နောက်တော့တတိကြီးဦးမြူကစည်ရင်းကလေးမောင်ခင်ဦးကိုယူသားတာနဲ့သူ့သမီးနဲ့ပေးစားလိုက်တာ။ပြီးတော့သူလည်းရဟန်းပြူပြီးတောထွက်သွားရှာတယ်လို့ဒရမ်ဝါဖိုးကြီးကပြောလိုက်ပါလေ။အော်ဒီလိုဆိုတော့တတိကတော့ဒေါ်ဆိုင်ရဲ့ကချမ်းသာတာကိုဒေါ်ဆိုင်ရဲ့အဖေလားလည်းဟိုပြီးတောထွက်သွားတယ်ဆိုတဲ့တတိကြီးဦးမြူဆိုတာလို့စာပလင်းနေမောင်ကမေးလိုက်ပါလေမဟုတ်ဘူးဆရာလေးရဲ့ဒေါ်ဆိုင်ကဒုတိယမိန်းမမောင်ခင်ဦးအိမ်မှာခိုင်းထားတဲ့မိန်းမပထမမိန်းမတီလို့အိမ်မှာခိုင်းထားတဲ့မိန်းမကိုကောက်ပြီးယူလိုက်ရတာလို့ဒရဝံအဖိုးကြီးကပြောလိုက်ပါလေအိမ်မှာပေါ့ဒလူလားကိုခင်ဦးရဲ့ပထမမိန်းမကမှတတိယဦးမြေတမိပေါ်တော့လို့စာဝင်းနေမောင်ကမေးလိုက်ပါလေ။မှန်ပါတယ်ဆရာလေးလို့ဒရဝန်ကြီးကပြန်ပြောလိုက်ပါလေ။ကိုခင်ဦးရဲ့တည်သွားတဲ့ပထမမိမကနာမည်ဘယ်လိုခေါ်လဲ။တည်တာဘယ်လောက်ကြာပြီလဲ။ဘာယောဂါနဲ့တည်တာလဲလို့စာဝင်းနေမောင်ကမေးလိုက်ပါလေ။ပထမမိမနော်ဗျာနော်ဗျာ။မှတ်မယ်စင်လို့ခေါ်ပါလေ။တည်တာ6လလောက်ပဲရှိပါသေးတယ်။နေနဲ့ဘုရားဖူးရင်ကားနဲ့တောင်ပေါ်ကကြာတည်တာပါ။တောင်ကြီးမှာမှာဖြစ်တယ်လို့ဆိုတာပဲလို့ဒရဝံဖူးကြီးကပြောလိုက်ပါလေ။အိုးတောင်ကြီးအစင်းကြားလင်းခွေထဲမှာတစ်ချက်ပဆောက်ခွေထဲမှာတစ်ချက်ကရင်မရေရွက်ထဲမှာတစ်ချက်ထုံးမူရောက်ခံကြီးမှာတစ်ချက်ကားကြီးချောက်ထိတ်ကြလိမ့်ရှိတယ်။ထားပါတော့လေဒပင်လဲလို့ဒပင်ထူတာပဲ။တတိဥခင်ဦးကိုအပြစ်တယ်မလို့ပါဘူး။ဒါနဲ့နေအောင်ဦးလေးခမရလို့တတိမှာညိုးသူရံပံများရှိသေးလားလို့စာပလင်းနေမောင်ကမေးလိုက်ပါလေဒီလိုတော့မချားမိပါဘူးသူဟာသူအရက်တောက်နေတာပါတခြားလူကိုလည်းရံလို့တယ်မရှိပါဘူးလို့ဒရဝံဖိုးကြီးကပြောလိုက်ပါလေဩအရေးကြီးတဲ့မိန်းကောင်တစ်ခုမေးရအောင်မေတတိဦးမြူဆိုတာယဟန်ဝပြီးတောထွက်သွားတယ်ဆိုတာကြာပြီလားလို့စာပလင်းနေမောင်ကမေးလိုက်ပါလေကြာပါပြီဆရာလေးရေကြာပါပြီသူသမီးမတ်မယ်စေကိုဆက်စည်းမောင်ခင်ဦးနဲ့မင်္ဂလာဆောင်ပေးပြီနောက်နေ့မှာယဟန်ဝတ်တာပဲအဲ့ဒီကလေးကတောထွက်သွားတာပဲလို့ဒရဝံဖိုးကြီးကပြန်ဖြေလိုက်ပါလေဥမြူတောထွက်ပြီးတော့မှဥလေးတို့ ਨੇ ပြန်ပြီးတွေ့သေးတာသူ့သမီးတွေသူ့သမက်တွေ ਨੇ ရောပြန်ပြီးတွေ့တယ်လို့ကြားသေးတာလို့စာပလင်းနေမောင်ကမေးလိုက်ပါလေချုပ်တို့ ਨੇ တော့မတွေ့ဘူးပါဘူးသူ့သမီးတွေသူ့သမက်တွေ ਨੇ ပြန်ပြီးတွေ့တယ်လို့လည်းကြားမှုပါဘူးလို့ဒရဝံကြီးကပြောလိုက်ရာစာပလင်းနေမောင်ကဟုတ်ကဲ့ကျေးဇူးတင်ပါတယ်ဥလေးဟောဒီမိကလေးကိုကိုမိုးစီဖို့အတွက်ယူထားပါလို့ဆိုကာစာပလင်းနဲ့မော်ဟာသူ့ရဲ့အင်ကြီးအထက်ကငွေ90တန်တရက်ကိုထုတ်ပြီးဒရဝံဖူးကြီးအားပေးလိုက်ပါလေထို့နောက်ရံမျိုးအောင်ဆန်ဆက်ကနေပြန်လာခဲ့ကြပါလေစာပလင်းနဲ့မော်ဟာကားကိုကျင်းလေစွာမောင်းနေပါလေရေခဲတော်မြေစီရွက်ကိုတလိပ်ကြီးတလိပ်ကြီးပြီးတောက်နေပါလေကျွန်တော်တို့လည်းစကားမပြောငင်ကြသားကောင်းနေပါလေဤသို့လည်းပင်ကျွန်တော်တို့ဟာလဲကူးမျိုးကိုကြော်လွန်ခဲ့ပြီဖြစ်ပါလေစာပလင်းနဲ့မောင်ကစီးရက်ကိုတောင်းရင်းဘော်တော်ကားကိုအရှိန်မြင့်စွာမောင်းမြင်မောင်းနေပါလေကျွန်တော်တို့ရဲ့ကားလေးဟာထောက်ကျန်ငွေပင်ရောက်ရှိနေပြီဖြစ်ပါလေထိုကားဆိုတော့ဥက္ကူကြီးကအဲစီကိုနေမောင်ဘ
တို့ပါအိုးမြကျုပ်တို့လည်းပြောပြစမ်းပါဦးလို့မြည်လိုက်ရာစာဝင်နေမောင်ကဒီဇလန်းမှာအရေးကြီးတဲ့ဇက်ကောင်တကောင်ကတဘာဝအတိုင်းမဟုတ်ဘဲငုတ်ကောင်ပြပြီးကြောက်သွားတယ်အဲ့ဒါဘာလို့လဲဆိုတော့တောထွက်သွားတယ်ဆိုတဲ့ဥမီလေအဲ့ဒီဥမီဆိုတာအခုအသက်ခံရတဲ့စက်တိဥခင်ဦးရဲ့ရောက်ခမလေးဒီလိုချက်ချင်းမပြောနိုင်ဘူးညအတော့ကိုလက်နေတဲ့အမှုလေလို့ပြောလိုက်ရာဥဟိုကြီးကဒီတော့တော့ကြုံနေရမ်းမမီတော့ဘူးဗျာလို့ပြောတာအတန်အော်အော်ကြီးနဲ့ဟီဟီတဟာဟာဒီမောလိုက်ပါတော့လေရံဝန်ရောက်ရှိပြီးတဲ့နောက်ကျွန်တော်တို့သုံးဟာရီရာရှီလန်းပြီးတော့ထမင်းဆိုင်မှာအတူတူကထမင်းစားပြီးကြပါလေကိုနေမောင်ဟာအတူကဘဲချောက်တဝဲနဲ့ဘဲကြော်ကြော်တဝဲထပ်မှာပြန်ပါလေညမညာမီပါပဲထပ်၍မာတဲ့ဟင်းမြတ်ရောက်ရှိလာပြန်ပါလေထိုအခါနဲ့ကျွန်တော်တို့လည်းစနေစားတော့ကြပါလေအမှုတစ်ခုကိုတွေ့လို့စဉ်းစားနေတာမှာတရုတ်ဆိုင်မှာထမင်းစားသူတွေစုံနေအောင်မှားရတယ်။ဒါပေမဲ့အကုန်မစားနဲ့။စားနိုင်တော့ကောင်းမှုရံရံလေးတွေကိုဝေးပြီးစားရတယ်။အကိုမှုဆိုတော့ဗျာ။အစအဆုံးတထိုင်ထဲမှာအမှုကြီးပြီးဆုံးသွားတဲ့အချိန်စဉ်းစားလို့မရဘူးဗျာ။အချက်လက်ဒီတဲလုံစားတွေကတော့ရနိုင်တော့ရအောင်ရှာပြီးတွေ့တဲ့တဲလုံစားတိုင်းကိုအမှုထဲထည့်ပြီးစဉ်းစားရတာမျိုးဟုတ်လား။မလိုအပ်တာတွေကိုခြံထားရတယ်လို့စားပရင်းနေမောင်ကပြောလိုက်ပါလေ။ကျုပ်အနေနဲ့ပြောရရင်မစင်းသာပဲခြံထားတာလည်းမရှိဘူးစင်းသာလို့ရတာလည်းမရှိဘူးလုံဆောင်တော့အောင်မရလို့ဦးဟိုကြီးကပြောလိုက်ပါလေဒီလိုရဖီကားမှာလေပင်ကျိုးတက်လက်နဲ့တည်နေတာကစက်တတိကိုခင်ကျမ်းမြေပေါ်မှာတည်နေတာကကိုခင်ဦးရဲ့မိန်းမမဆိုင်မလားအသက်တွေကတလောက်ကြီးမကြီးလာသေးပါဘူးဒါပေမဲ့ဒီကလေးကပလတ်စတစ်လောင်းတောင်းနေဟာနော်ကာဘာမှမဟုတ်ကိုနေမောင်ကပြောလိုက်ပါလေဆိုဘောင်းအိုက်စီရဲ့ဟိုကြီးကမေးလိုက်ပါလေဒီလင်မယားနှစ်ယောက်ဟာကျိုးဆွေးရခံရပြီတည်ရာချင်းတူကြပြီမဲ့တီပုံတီနီတမျိုးစီနော်မဆန်းအေးကကျမ်းပြင်မှာလဲပြီးတည်နေတယ်ဒါပေမဲ့လဲမင်းမှာတော့ကျိုးတန်းတန်းဖြစ်မလဲဘူးအဲ့ဒီအချက်ကဒီလောက်အရေးမကြီးပါဘူးတခုရှိတာကကိုခင်ဦးရဲ့လဲမင်းကကျိုးစာဟာလှေကားနဲ့ညှိနေတယ်ကိုခင်ဦးဟာလှေကားမှာတန်းတန်းကြီးဇွဲရိုးချတည်လို့တည်နေတယ်သူ့ကိုမှလည်းကျိုးတွေတုတ်တာလေဒါကဘာကိုပြတယ်လဲဆိုရင်ကိုနေမောင်ကထိုနေရာမှာစကားစာခစ်တာဖြတ်လိုက်ပြီဒီထိညံမယူပါဘူးရာလို့ဦးဟိုကြီးကဝင်ပြောလိုက်ပါလေလူသားကတော့အတတ်တာမဟုတ်ဘူးဗျသူ့ဘာသာသူသိတာလေကားစီကိုဖြင်ရွှေ့ဖြင်ရွှေ့သွားထားတဲ့အတွက်စွကြောင်းကြီးကိုတွေ့ရတယ်ဒီတိုင်းကြည့်ရတော့မတွေ့ရဘူးဗျကျမ်းပြန်မှာဝိုင်းရမောက်ပြီးကတ်ကြည့်ရင်နေရောမှာလက်နေတဲ့စွကြောင်းကြီးကိုတွေ့ရတယ်အစကသူ့ကိုလေအခန်းထဲမှာကျိုးတုတ်ထားတာဗျသူကဖင်ရွှေ့ဖင်ရွှေ့ထွက်ပြီးပြီးလှေကားပေါ်ကချော်ကြလက်ဘဲမှာချီထားတဲ့ကျိုးကတင်းပြီးကျိုးပေးခံရလို့ဖြစ်သွားတာကိုခင်ဦးကအခန်းထဲကနေဘာဖြစ်လို့အဲ့လိုဖင်ရွှေ့ဖင်ရွှေ့ပြေးရတယ်ဆိုတာကိုစဉ်းစားမိစားပလင်းနေမောင်ကပြောလိုက်ပြီးဟင်းယူကိုခတ်တော့လိုက်ပါလေဒီအထိညံမမီပါဘူးဗျာလို့ဦးကိုကိုကြီးကပြောလိုက်ပြန်ပါလေကိုခင်ဦးထွက်ပြေးတာကတလို့ဗျသူကကျိုးနဲ့အတုခံထားတဲ့အတွက်ပြေးမလို့ဘူးဆိုတာသိတယ်ဒါပေမဲ့အရန်အရန်ကိုကြောက်စိတ်ဝင်လာတော့မလို့မှန်းတည်ရတာနဲ့ပြေးရရှာတာဘာဖြစ်လို့တော့ကြောက်တယ်ဆိုတော့သူ့မိန်းမမဆိုင်ကသူ့မျက်စိအောက်မှာလေအသက်ထွက်သွားပြီ ਉਹ ဒါတော့သူလည်းကြောက်ရှာလို့ပြေးတာပေါ့လို့စာပလင်းနေမောင်ကပြောလိုက်ပါလေဒီထိတော့ညံမမီပါဘူးဗျာလို့ဦးဟိုကြီးကပြောလိုက်ပြန်ပါလေကဲမဆိုင်ဒီကိုကြည့်အောင်ကျုပ်တည်တည်ချာချာကြည့်တော့မဆိုင်ရဲ့လည်းပဲမှာလေကျိုးရောက်တွေ့ရတယ်ဒီတော့လူသားသမားကမဆန်းဤနေကိုခင်ဦးလိုကိုလေဘင်းမှာကြိုးခွဲဆိုပြီးသူတိကျနာကိုမေးလိုက်မယ်ဗျအဲ့ဒီခါမှာသူတိကျနာကိုတည်သွားလိမ့်မယ်ဖြစ်ဖြစ်ဒါမှမဟုတ်ရင်မဆန်းဤကပြန်ခုခံလို့ပဲဖြစ်ဖြစ်ကြိုးစားကိုတအားဆောင်ဆွဲလိုက်တယ်ဒါကြောင့်ကိုခင်ဦးကကြောက်ကြောက်လန့်လန့်နဲ့ခင်လျော့တိုက်ပြီးထွက်ပြေးသွားတာပေါ့ပြီးတော့မဆန်းဤရဲ့လေဘင်းကကြိုးတော့လူသားသမားကဖြုတ်ယူသွားတယ်ဒါပေမဲ့ဒီချက်ကလည်းအမှုနဲ့တိတ်မဆိုင်ပါဘူးကျုပ်တို့စဉ်းစားရခက်အောင်ဒါမှမဟုတ်လေမယားကြီးအကြောင်းတစ်ခုကြောင့်ရက်ဖြစ်ပြီးတတ်ကြတယ်လို့ထင်အောင်လုပ်ထားတာဗျတခုရှိတာကအရက်ပလေးနှလုံးကိုတွေ့ရတယ်လားတလုံးကတောက်လက်စာပဲရှိသေးတယ်တလုံးကတော့မတော့ရသေးဘူးအဲ့ဒီမတော့ရသေးတဲ့အရက်ထဲမှာအစိတ်ခတ်ထားတယ်ဗျအဲ့ဒီအချက်ကတော့စဉ်းစားစရာပဲမဆိုင်အီးကမော်ခင်ဦးကိုတွေးအေးအေးနဲ့အစိတ်ခတ်ပြီးလှုပ်ကြံမယ်လို့အစီအစဉ်ရှိတုံးမှာလူသားကဘုံစားကြီးမထင်မဖဲရောက်လာတာဖြစ်ရမယ်လို့စာပလင်းနဲ့မောင်ကပြောလိုက်တယ်ဗျဦးကိုကြီးကကျုပ်တို့ဖြင့်ဒီရက်ပလဲကိုလည်းသတိပဋ္ဌာန်ပြပါဦးဗျာ။ဟိုလူတွေလည်းသတိပဋ္ဌာန်ပြကြပါဦး။ဒီလူတွေအဲ့ဒီအရက်ပလဲကြောင့်
်ဘာမှထည့်ပြောမသွားဘူးလို့ပြန်ပြီးပြောလိုက်ပါလေဒါကြောင့်ဒီအရက်ပလဲတစ်လုံးကိုကျုပ်ဝဲထဲထည့်ယူလာတာကိုဘယ်သူမှမမြင်လိုက်တာဘူးဗျဒီလူတွေကတည်နေတဲ့အလောင်းပဲမြင်နေအလောင်းရဲ့ပတ်ဝန်းကျင်ကိုမမြင်ကြဘူးလို့စာပလဲနေမှာကပြောလိုက်ပါလေပြီးတော့လူသက်သမားကနှစ်ယောက်ဗျနှစ်ယောက်ဖြစ်ကြအောင်ဘလို့ထင်ရှားတယ်ဆိုတော့ကျမ်းမျိုးကိုဝိုင်းရမှုပြီးကြည့်တဲ့အခါမှာဒီအချက်ကတို့တို့ကိုထင်ရှားတယ်အခန်းရဲ့အပြင်ဘက်မတ်တရဲ့ဘီယူကြီးရှင်းနာမှာကျမ်းမျိုးကပြောင်းနေတယ်လူနှစ်ယောက်တုံးလုံးနေပြီးနဗန်းတက်ထားတဲ့လက္ခဏာပဲခြေရာတစ်ခုကအခန်းထဲကနေပြေးထွက်လာပြီးပြေးထွက်လာတဲ့လူကိုဘီယူနာကတုံးတယောက်ကဖမ်းပြီးတတ်တဲ့သဘောပဲအဲ့တော့ချုပ်စဉ်းစားတယ်ပုန်းနေတဲ့လူဟာဘီယူနာမှာပုန်းနေတာတဲ့ဘီယူလေးဝင်ပြီးပုန်းနေတာပို့ပြီးနေရာကျလိမ့်မယ်ဆိုပြီးဘီယူဖွင့်ကြည့်တော့ဘီယူရဲ့အောက်ခင်းဖုံးလေးပေါ်မှာခြေစုံရက်ထားတဲ့ခြေရာကိုတွေ့ရတာပဲခြေရာကမိမခြေရာဖြစ်နေတယ်ဗျအဲ့တော့မဆန်းအီးကအိတ်ခန်းလေးကပြေးထွက်လာတာကိုဘီယူထဲမှာပုန်းနေတဲ့မိမကထွက်ပြီးတတ်တာဖြစ်ရတယ်အဲ့တော့မဆန်းအီးကဘာဖြစ်လို့အခန်းလေးကထွက်ပြေးလာရတယ်အဲ့ဒါကိုစဉ်းစားစရာပဲလို့စာပလင်းနဲ့မကပြောလိုက်ပါလေဒုခဥဟိုကြီးကကျောက်ကတော့ညံမမီတော့ဘူးဗျာဆင်းလည်းမဆင်းတော့ဘူးအဲ့ဒီစဉ်းစားတာပဲကျုပ်ကိုပြောပြတော့လို့ပြောလိုက်ပါလေအခန်းကပြေးထွက်လာရတဲ့ဆိုတဲ့ကအခန်းထဲမှာအန္တရာယ်ရှိလို့ပေါ့ဗျာအခန်းထဲမှာအန္တရာယ်ရှိတယ်ဆိုတာကလေလောလောဆယ်အခန်းထဲမှာသူ့ယောက်ျားကိုခင်ဦးရှိရမှာပဲအဲ့တော့အခန်းထဲကိုသူတို့ကြောက်လို့တဲ့အန္တရာယ်တခုတော့ဟုတ်အန္တရာယ်ပြီးနိုင်တဲ့ဒုတိယရုပ်ရည်ဝင်လာတယ်ဆိုတာသိကြတာပေါ့ဗျာဒါဖြစ်လေအဲ့လူကဘသူဖြစ်နိုင်လဲယူရဲကထွက်လာတဲ့မိမနဲ့အဖော်ပါလာတဲ့တယောက်ဝင်ဖြစ်ရမှာပေါ့အဲ့ဒီအဖော်ပါလာတဲ့တယောက်ဆိုတာကလေအိတ်ခန်းထဲမှာရှိတဲ့ကိုခင်ဦးနဲ့ရင်ဆိုင်ရမှာဆိုတော့မိမတယောက်တော့မဖြစ်နိုင်ဘူးယောက်ျားတယောက်ဝင်ဖြစ်ရမယ်ကိုခင်ဦးခြေရာမဟုတ်တဲ့တခြားယောက်ျားခြေရာကိုလေနိုင်ငံသားမှာကျွတ်တွေ့ရတယ်ဗျအဲ့ဒီခြေရာကနိုင်ငံဘက်ကိုဥတီသွားနေတဲ့လက္ခဏာကိုတွေ့ရတယ်ဒီတော့ဒီလူကနိုင်ငံဘက်ကိုသွားပြီးဘာလုပ်ပါလဲတခြားလို့ဆရာမရှိဘူးအခန်းအပြင်ဘက်ကထုတ်တမ်းပေါ်ကိုတက်ဖို့ပဲရှိတယ်။အဲ့ဒါဟုတ်မဟုတ်သိကြအောင်ဆိုပြီးထုတ်တမ်းပေါ်ကျုပ်တက်ကြည့်တယ်။ကျုပ်ထင်တဲ့အတိုင်းပါပဲ။ထုတ်တမ်းပေါ်ကဖုံးနေတဲ့မှာယောက်ျားကြီးတယောက်ရဲ့ခြေအောင်တွေ့ရတယ်ဗျ။ဒီနေရာမှာစဉ်းစားစရာတစ်ချက်ရှိတယ်။ယောက်ျားကြီးကထုတ်တမ်းပေါ်ကိုပြေးတက်သွားတယ်။မိန်းမကဗီယိုထဲဝင်နေတယ်။သူတို့ဘာလုပ်ကြတာလဲ။စာပရင်းနေမောင်ကပြောလိုက်ပြီးစီးရက်လေးကိုထုတ်ယူပြီးအရှိတ်ဖော်လိုက်ပါလေ။ပြောပြီးပါတော့ကိုနေမောင်ရေကျုပ်တို့ညံမမီပါဘူးဗျာခမရပဲပြောပါတော့လို့ဥဟိုကြီးကပြောလိုက်ပါလေဒါလိုဖြစ်နေမယ်ဗျအဲ့ဒီမိမနဲ့ယောက်ျားဟာအင်းရှင်ဖြစ်တဲ့ကိုခင်ဦးနဲ့မဆန်းအီးတို့မရှိတဲ့အချိန်အင်းလေးကိုရောက်နေနေရတာဗျကိုခင်ဦးနဲ့မဆန်းအီးတို့ပြန်လာတော့သူတို့ကပုံးမီပုံးရဝင်ပြီးပုံးရတာဗျပြီးတော့မှထိုတန်းပေါ်ကလူကအိတ်ခန်းလေးကိုဆင်းပြီးရမ်းမူတာဗျအဲ့ဒီခါမှာမဆန်းကြီးကအိတ်ခန်းလေးကနေထွက်ပြေးတာအဲ့လိုထွက်ပြေးဘီလိုထဲမှာပုံနေတဲ့မိမကမဆန်းကြီးကိုထွက်ပြေးဖတ်တက်တာဗျနောက်ဆုံးမှာမဆန်းကြီးနဲ့ကိုခင်ဦးကခုံနှစ်ယောက်ကိုအရှုံးပေးလိုက်ရတယ်အဲ့တော့ခုံနှစ်ယောက်မှာလက်နဲ့ကောင်းကောင်းပါလိမ့်မယ်တဲ့မဆန်းကြီးကိုကိုခင်ဦးကိုဝတ်ထားတဲ့အဝတ်စားတွေကလည်းအိမ်မာနေရင်ဝတ်တဲ့အဝတ်စားတွေမဟုတ်ဘူးဗျတည်တည်လွန်လွန်ဖြစ်တယ်အဲ့ညာကဘကိုးမှာမင်းသားအောင်ဖမျိုးပွဲရှိတယ်ဗျသူတို့နှစ်ယောက်ပွဲသွားကြည့်ပြီးနှစ်ပါးသောအပြီးပြန်လာတာဖြစ်နေတယ်။ဒါရီထားပါတော့ဗျာ။ဒီရဲကိုဘယ်လိုဝင်လဲဆိုတာသိရအောင်။အောက်ကိုဆင်းပြီးဓာတ်ရီစီးဒီနေရာမှာကျွန်တော်တို့မိဖို့ဒက်ပတိတ်အထူတုံးလဲရတာနဲ့ဘာလို့ဆီလီကွန်ဒက်ပတိတ်တုံးလဲလို့ဟိုစဉ်းစားရရှိတယ်။အဲဘာလို့တုံးလဲဆိုတော့ကျွန်တော်အနေနဲ့အခုဒက်ပတိတ်အထူဒီဒီအယောင်တုံးရင်ကျွန်တော်တို့ကချိန်ထားတဲ့ဒီဂျာတတိတိရတာ live ဖြစ်အောင်အဆင်မပြေဘူး။အဲ့တော့ကျွန်တော်ဒက်ပတိတ်ကြည့်တော့လေအဲ့တော့မိမလည်းကြီးတိတ်ပြီးတော့ဘလူးစိတ်တရား live လောက်တရားမလို့တော့အကြည့်ဖြစ်တဲ့အတွက်တော့ပေါ်သွားတယ်အဲ့ဒါတော့ချက်တော်လုံး rose လုပ်ပေးပါမနေ့ကချက်တဲ့ဟင်းတိတ်ပြီးညံနေဒီနေ့ချင်းချင်းဆက်ဆက်စားကြတယ်အရင်တစ်ခါချက်တဲ့ငါတလောင်မျိုးချက်ပါဦးခုဒီနေ့ကချက်တဲ့စိတ်သားနှစ်မျိုးညံနေစားကြတယ်နေုပ်သီးလျှော်ပါဆိုတဲ့စာမျိုးတည်းဗျအတိတ်ကတော့ဗျာညကလေးကရေးပြီးထမင်းချက်ကိုမှားတဲ့စာမျိုးပေါ့ဗျာအဲ့ဒါလေးကျုပ်ကဖြုတ်ပြီးကြည့်တာမဟုတ်ပါဘူးညလုံးနဲ့အမှတ်အမှတ်ကြည့်လိုက်တာပါအဲ့နေရာမှာလေးစဉ်းစားစရာတစ်ချက်ရှိပြန်နေဗျမဆိုင်ကထမင်းရဲ့ကလာချက်တဲ့ဟင်းတွေပေါ်မှာပေါ်တလေးငန်တလေးဆက်တလေးနဲ့အဖြစ်တင်တာတွေ့ရတယ်။ဒါပေမဲ့ထမင်းကိုတော့ပျော့တယ်မာတယ်အဖြစ်တင်တာမတွေ့ရဘူး။ဒါကဘာလို့ပြနေကြလဲဆိုတော့ထမင်းရဲ့ကလာကဟင်းကိုပဲချက်ပေးရတာဗျ။ထမင်းကိုတော့မဆိုင်ကိုတိုင်းချက်ပေးရတာ။ထမင်းကတာမန်ကြီးရဲ့အမှုအတွက်အရေးမကြီးဘူးဆိုပေမဲ့တကယ်ကြတော့အဲ့ဒီအချက်ကအမှုအတွက်
တိတ်ကိုအရေးကြီးတဲ့အချက်တစ်ချက်ဖြစ်နေတယ်လို့စာပလင်းနေမောင်ကပြောလိုက်ရာဥက္ကိုကြီးကဘယ်လိုအရေးကြီးတာလဲဗျာညံမမီလို့ပြောစမ်းပါဦးလို့ပြောလိုက်ပါတယ်ဒီလိုလေဗျာကျုပ်တို့မိဖို့လေးကိုဝင်ကြည့်တော့ဆန်ဦးလေးကဆန်နေကျမ်းမြမကိုဖိတ်ကြနေတာတွေ့တယ်မလားအဲ့ဒါတခြားဟုတ်ရောလားဗျာလူသားသမားဟာကိုခင်ဦးနဲ့မဆန်းအေးတို့ကိုအချက်တိုင်းပြီးသူလူကျင်တော်ကိုမေးလိုက်မယ်ဗျာအဲ့ဒီပစ္စည်းကဆန်ဦးထဲမှာဟွက်ထားတာဖြစ်လိမ့်မယ်အဲ့ဒါကိုနောက်ဆုံးမှာကိုခင်ဦးနဲ့မဆန်းအေးတို့ကအထူးသဖြင့်ကိုခင်ဦးပေါ့ဗျာသူကဖွင့်ပြောလိုက်လိမ့်မယ်လူသားသမားအဲ့တော့ကြာမှာဆန်ဦးထဲကပစ္စည်းကိုနှိုက်ယူခဲ့တာဗျာအဲ့ဒီမှာဆန်နေဖိတ်နေတာဒီဆန်ကဖိတ်เสียအကြောင်းကိုမရှိဘူးလို့စာပလင်းနေမောင်ကပြောလိုက်ပါလေခုနကကျွန်တော်တို့ဟာဒီရာရှင်နာခေါ်ဆွဲဆိုင်ကနေစာပလင်းနေမောင်နေထိုင်ရာ295ဘုံလင်းရန်ကိုတွားခဲ့ကြပြီးနေထိုနေရာ၌ပင်ညနေနေဝင်တဲ့အထိအေးဆေးစွာစကားပြောနေခဲ့ကြပါလေအထက်မှာဖြစ်ပြများဖြစ်ပွားပြီးများမကြာမီမှာပင်ကျွန်တော်နဲ့ဥက္ကိုကြီးဟာစာပလင်းနေမောင်ရဲ့အိမ်ကိုတွားရောက်လည်ပတ်ကြပါလေကျွန်တော်တို့အားစာပလင်းနေမောင်ကတရောထိုးပြပါလေထို့နောက်ဥက္ကိုကြီးကပူဇော်တဲ့ဖြင့်တစ်ချက်မှဆူရရှာပါလေဤတို့ရင်ကျွန်တော်တို့ဟာစိတ်လွတ်လပ်လို့အလားယူကြစေကျွန်တော်တို့ရဲ့ CIA ရုံးကပြာတာကလေးမောင်ညိုရောက်ရှိလာပြီးစာတစ်စောင်ကိုပေးလိုက်ပါလေစာမှာကျွန်တော်တို့ရဲ့စွန်တော်မင်းကြီး Mr. Griffin ရဲ့စာပေဖြစ်ပါလေအင်္ဂလိပ်ဘာသာနဲ့ရေးသားထားပါလေအဓိပ္ပာယ်ဟာအောက်ပါတိုင်းဖြစ်ပါလေစာပလင်းနေမောင်ဂျိုကုန်းမှာအလွန်တရာစိတ်ညစ်စရာကောင်းတဲ့လူသက်မှုကြီးတစ်ခုဖြစ်ပြန်ပြီဂက်ကလည်း CIA ကိုအကူအညီတောင်းထားတယ်ကျွန်တော်ကလည်းစာပလင်းနေမောင်ကိုအကူအညီတောင်းရမှာပဲဒီစာရရချင်းဂျိုကုန်းကိုလိုက်သွားပါအခင်းဖြစ်ွားတဲ့ခြံက Midnight Star Villa လို့ခေါ်ပါလေကျွန်တော်တို့လည်း Mr. Grimmie ရဲ့စာကိုဖတ်ပြီးတော့ဂျိုကုန်းကိုလိုက်ခဲ့ကြပါလေကျွန်တော်ကကားကိုမောင်းပါလေရွှေကိုယ်တော်ဘက်ကဖြတ်ကားဟန်သာဝရီအမိုင်ဘက်ကိုဖြတ်ပြီးမောင်းပါလေဂျိုကနေတဖန်ပြည်လန်းအတိုင်းဂျိုကုန်းဘက်ကိုဥဒီကမောင်းနေခဲ့ပါလေကျွန်တော်တို့ရဲ့မော်တော်ကားဟာကမာရုပ်ဝိုင်းကြီးကိုအရောက်ဆက်ပြတ်ပြီးထိုးရက်သွားပါလေစာဝင်နေမောင်းလေကားဘော်ကဆင်းပြီးဆက်ဖုံးကိုဖွင့်ပြီးပြင်ပါလေထို့နောက်မောင်းတော်လူစုကကားဘော်ကိုတက်ပါလေကျွန်တော်လည်းဆက်နှုတ်ပြီးမောင်းကြည့်ရာကောင်းစွာမောင်းကြည့်ရသွားပါလေစာပလင်းနေမောင်ဟာ secret လေးကိုထုတ်ပြီးရှိုက်ဖို့ရင်စဉ်းစားကလိုက်ပါလာခဲ့ပါလေဒီအခါကျွန်တော်ကစာပလင်းနေမောင်ကအရှင်အခုကျုပ်တို့တွားကြည့်ကြမယ်လူသက်မှုဆိုတာကအတုတ်ကိုရှုပ်ထွေးတဲ့အမှုဖြစ်လိမ့်မယ်ဗျမစ္စတာဂရီဗင်ရဲ့စာထဲမှာအလွန်တရာစိတ်ညစ်စရာကောင်းတဲ့အမှုကိုရေးထားတယ်မလားလို့မေးလိုက်တော့လေစာပလင်းနေမောင်ဟာတစုံတရာပြန်လည်ဖြေကြားခြင်းမပြုဘဲငြိမ်၍နေပါလေဒီအခါဥက္ကိုကြီးကလူသက်မှုဆိုတော့အမှုကြီးပဲမစ္စတာဂရီဗင်ကိုယ်တိုင်ကအလွန်တရာစိတ်ညစ်စရာကောင်းတဲ့အမှုကိုဆိုရဲကတော်တော့ရှုပ်မယ်အမှုပေါ့ခက်ကပြလိုက်ဒီလေသူတို့မတက်နိုင်လို့ CND အပ်တာပေါ့ဗျာဒီမှုဟာတော်တော်ခက်မယ်အမှုပါမဟုတ်ဘူးလားကိုနေမအောင်လို့ပြောပြန်ပါလေတို့ရရင်စားပလင်းနေမောင်ကဇုံရရာပြန်လဲပြောဆိုခြင်းမပြုဘဲငြိမ်ငြိမ်ငြိမ်နေပါလေဂျူကူမဲ့ကဆိုတော့ခြံဝင်းကြီးနေနေကြတာဗျတအိမ်မှာလူသက်မှုဖြစ်လို့တအိမ်ကတိကြမှာမဟုတ်ဘူးအဲ့ရောမိဖို့ဆမ်းမှုဆိုတာကအတော့ကိုခက်လိမ့်မယ်ခက်လို့လေခက်ကပလိတွေကကျုပ်တို့ CND ကိုအကူအညီတောင်းတော့မဟုတ်ဘူးလားကိုနေမောင်ရေလို့ကျွန်တော်ကပြောလိုက်ပြန်ပါလေတို့ရရင်စားပလင်းနေမောင်ကမူငင်းချက်သားကောင်းကြီးရဲ့ရှိပါလေသူ့ရဲ့ထင်မြင်ချက်ကိုတလုံးတစ်ပါးမျှပြန်ပြောဆိုခြင်းမပြုဘဲ secret ကိုစားလျင်မဲပြီးဖွာနေပါလေထိုအခါဥက္ကိုကြီးကဒီလူတတ်မှုပါခက်ကဆရာကြီးကဒီတိုင်းနေကြမှာမဟုတ်ပါဘူးသူတို့နီးသူတို့ဟန်နေစူးစမ်းကြည့်ကြအောင်ပါပါပဲစူးစမ်းကြည့်လို့မရတဲ့အဆုံးမှာ CND ကိုအကြောင်းကြားတာဖြစ်မယ်ဗျဒါကြောင့်ဒီမှုကအတော့ကိုခက်ခဲတဲ့မှုဖြစ်လိမ့်မယ်ကျုပ်ပြောတာဟုတ်တယ်မလားကိုနေမောင်ပြောတော့မအောင်ပြလို့အတီရင်တောင်းဆိုပါလေဒူကာစားမင်းနေမောင်ဟာ secret တူလေးကိုပြစ်လိုက်ပြီးတော့ကျုပ်ပုံမြင်လေးကိုပြောပြမယ်လို့ဆိုပါလေပုံမပြောပါနဲ့ IC ရဲ့အမှုအယောက်ကျုပ်လို့ပြောနေတာဟုတ်မဟုတ်တာပြောစမ်းပါလို့ဥက္ကိုကြီးကပူစားပါလေကျုပ်ပြောမယ်ပုံကိုနားထောင်ပြီးရင်ခင်ဗျားတို့နားလည်သွားမှာပါဗျာလို့စားမင်းနေမောင်ကပြောလိုက်ပါလေဒါလို့ဆိုလေရောက်ပြလို့ဥက္ကိုကြီးကပြောလိုက်ပါလေဒူကာကျွန်တော်ရဲ့မိတ်ဆွေကြီးစားမင်းနေမောင်ဟာစီကရက်အတက်လေးကိုမင်းကြီးလိုက်ပြီးတော့ဟိုးရှိရှိလုံးကရှင်မင်းကြီးတပားရှိတယ်ဗျသူ့မှာအလွန်တရာဉာဏ်ပညာထက်မြက်တဲ့ပညာရှိအမတ်ကြီးတွေရှိတယ်တနေ့မှာဘုရင်ကြီးကပညာရှိအမတ်ကြီးကိုဘာမေးသလဲဆိုတော့ဒီမှာအမတ်ကြီးလောကမှာလူတွေဟာဘယ်သူဟာဖြင့်တိတ်ပြီးညံ့တာပဲလူနုံလူကတယောက်ပဲဒလောက်နုံနဲ့အတဲ့သူဖြင့်တွေ့ကိုမတွေ့ဘူးပါဘူးလို့ပြောဆိုလေးရှိတာပေါ့မကြာခဏကြုံနေနဲ့ကြားရဘူးပါလေဒါပေမဲ့သူတို့ပြောတယ်လူနုံလူအဆိုတာကိုတော့ကြုံနေနဲ့တခါမှမတွေ့ဘူးသေးဘူးဒါကြောင့်လူနုံလူအဆိုတာဘလို့လူသားမျိုးကိုခေါ်တယ်ဆိုတာကြုံတဲတဲခွဲခွဲသိကျင်တယ်လို့ရှင်မင်းကြီးကမေးတာကိုဗျဆက်ဆုံးဖို့ကိုနေမော်ရေခမည်းတော်ကလည်းစရဲကရင်တကူဆိုတာမျိုးပါလားလို့ဥက္ကိုကြီးကပြောလိုက်ပါလေ
サブレネマーハー、セグラゴ、パレミナー。エリオ、ピニアジマジガ。シメニー、マジャミカラデマベ、ルノルワディアゴ、ジャノミュピアダバメ、シメニュー、グリビレ。エロ、グリビビ、ジャニングデマベ、シメニエ、ピニアジマジガ、タイゾン、ビビアゴ、サネラ、プボジャン、ポラネ、セダド、パニービ、ネオダ、キトキアレスウェイ。エロ、キトラレカマ、アマジガ。どう今だんちでクリューはコーラゲーソウエルビョソウガー、サブリネモハ、シグラミウミアゴ、モトウライバリ。トナオバダイ、セレブヨミアマリ。エイロー、キートラゲジャラ。ドザルクウ、ヨケジャリ。エリ、ドザイ、ランナビマ。キイデルウガ、ドゥヤトメドグリゴ、ピービサリラゴ、シェミヨンバジバ、ドゥヤリ。アマジア、クリガーズウエ、エリキデズウ、トカネビドアラビ。キーレガレ、ドナヨラレクリュー、ドサメ、タメヘニレガ、チュドゴ、チャビジュリ。アマジネシミエレ、エリキーデナゴ、シャワジャリ。キーレガレドノゴ、モジビ、ユユーシエラキーデル、テナゴビア。エロキーデガシミエネメジュー。メジュー、メサジャバオナール、ポワユイネ、ヘリネノサレ。エリカマビナヒメジガ。サバビア、チュド、アコウエサゲヤビワビ。オ、タネメジュー、ウミナジャビ。ペミアヨンデレル、ミレディ。エリカマレキデガ。マミナジャズウトゥバビア、チェノワ、タミュウドゥヤ、トビシワシャリダ。ネネロシワビド、ギャンシシャリ。エリカマビナシマジガ。カミアインガ、キュリハ。ホリチョウヤ、キュリネ、ロンドゥラベノ、ミレディ。キデガレ。ホダボビア、テゴドゥラベ。メズウィガ、チョウダ、ティラモウ、チョウキュリゴ、ティラウド、アヤワンダネ、ギャンビドラデビュー。エリカビナシマジガレ。カミアクリリンベガムレ、カミアンテエロンゴジョガディラボール、ビョレギネ。デロネ、アマジネキデ、チシャツラビョニラゴ、シミエニガ、バルコーマビョベナトニラゴ、エリマキデラマジゴ。デマメスリエ、チョエクリリ、チョイマシリエラン、ミレギ。アマジガレ、セブゴマウビア、カミアトドビデマジャガメ、カミアクリリディドワシャリ、ディアレジョンガロ、カミアインガミリディロ。クイリガ、ミダリ、ドワビエサ、ザウォネミ、ディラーヴィン、ドレディスウィメ、キイデア、バザヘドノメ、タメロゴ、マトゥンビドウィ、ナイジャドラボ、ビド、オーミリバ、ディシャビゴール、ニレディ。アマジア、エリジン、マベ、ミリア、カミアダリ、ディビ、マジャゲメ、サンジュメル、ミシュー、サンガビ、ディシャラヴィン、ドレディアヨ、キイデア、レヘガ、タメロディ、ポコネア、オブ、ギョジャドリ。ダリバ、ディシャビゴール、レディ、ニューレディ。エリカママジガ。ダーリバジョンディーレスロー。カミヤミマ、ディビ、マジャーゲンアウェイ。ジンウェラジャー、ディラビュー、ドリビネ。エリカマキデガン、グロラビ。チョメマワ、ディシャビゴー、ドビー、ディー、グロラビュー。エイド、マビナシマジガ、キデゴ。タマメシウィ。チョコ、カミヤ、ディザラ、ド、メレディ。エイド、キデガ。ヘッ、マディバウ。タネ、カミヤハ。就阿弟没水的干，好不啦？就江流开水人家地里巴拉路边边没来的，不好不？看伢个就开个那个山水的面那里，看伢哈开吃的都是那就个地里，阿里吃过油皮，看伢嘛开水的路标了，不标就不好么？人家比标了吧？谁没接班的？看伢他们看伢啥吧路？买几个起的过那地那边，新民几个过来的，比如。シメニー、シメニー、ミンブジェネ、スレ、ルノルアスラ、デロルニュー、コラバー、コーライ、マミア、ディレクサウ、コマディレクリア、ビョレスラネ、ヨンジレディ、ピバリ、ノガマ、デロルニュー、ルノルアセマ、テアバリメ、ビョレディ。アコレ、ジョド、マミア、ディレ、タラガ、ルリガ、メスダグリベング、ルダムジャン、タイジャー、ゴニドヨン、シディレ、ディルリウレマトゥヤディウ、ルダムチェネ、ニアウレメヤディウ、エロ。マミヤディレクサウ、マトゥイウレルギョラ、チョドウシャオビセザニメスネ、チョドウアソドアキデセマ、ウェドアリメル、サブレネマガ、トゥイエ、ボミモニゴンチョレバリ、ウォイハ、トゥイエ、ナワジンナパゴポイエ、ハハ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 ハラダロロジーでトウェイジンオニオ、イエスオビジャーダネドレ、デザインナザヤコレダビア、ダドネジャーダンユワロ、デチェテモザラソノ、ナレヤダ、デビューディアウォビア、ハハハハハ、ピニャーシバビレ、ゴネモエル、ジョライバロレ、
ကျွန်တော်လည်းဥဝကြီးရဲ့စကားကြောင့်ရီမောရပါတယ်ကျွန်တော်ဟာထိုးထိုးရီမောပြီးတော့ကားကိုအချိန်မြင့်ပြီးမောင်းနေပါတယ်ညမကြာမီ၌ကျွန်တော်တို့ဟာဂျိုကုန်းရက်ွက်ရှိမင်းနိုင်ဗီလာဆိုသောစာတန်းလေးချိန်ဆွဲထားတဲ့ခြံဝင်းစီကိုရောက်ရှိခဲ့ပါတယ်ကျွန်တော်တို့ကားလေးဟာခြံဝင်းစီမှာရပ်လိုက်ပါတယ်ထိုအခါခြံဝင်းစီမှာရပ်နေသောပလေးကလေးကကျွန်တော်တို့ဟာဆလံပေးလိုက်ပါတယ်ကျွန်တော်တို့လည်းကြောက်ပြားများစီခင်းထားသောလမ်းကလေးတိုင်းအင်ကြီးစီကိုဝင်သွားကြပါတယ်အင်ကြီးဟာရှေးဟောင်းနဲ့ထက်အင်ကြီးဖြစ်ပါတယ်။အိမ်ဝမှာကျွန်တော်တို့ CID မှာရွှေသွားကိုအောင်မြတ်စုစုကကျွန်တော်တို့ကိုစီးကြိုနှုတ်ဆက်နေပါတယ်။၎င်းကိုအောင်မြတ်ဟာဥဟိုကြီးကိုမြင်လိုက်တာနဲ့တပြိုင်တည်းဘယ်လိုလဲဥဟိုကြီးရဲ့လူတက်မှုဆိုတာနဲ့စားပလင်းတဲ့ဘောင်ကိုမုံရမလွတ်တော့ဘူးလားလို့စီး၍ပြောလိုက်ပါတယ်။မစ္စတာဂရီဗင်ကခေါ်ထားအောင်ဆိုလို့ခေါ်ထားရတာပါဗျာ။ကျုပ်သဘောတိုင်းဆိုရင်တော့စားပလင်းတဲ့ဘောင်ကိုခေါ်ထားဖို့မလိုပါဘူး။နဂိုတဲကကိုဘဲမှမပူဘူးကျုံသားမှာပဲထားကြတာလို့ဥဟုဝကြီးကပြောလိုက်ပါတယ်ကျွန်တော်တို့လည်းအိမ်ထဲကိုဝင်လိုက်ကြပါတယ်ကျွန်တော်တို့နဲ့အတူရွှေသွားကိုအောင်မြတ်မှာလိုက်ပြီးဝင်လာပါတယ်အိမ်ထဲကိုဝင်လိုက်တာနဲ့တပြိုင်တည်းချမ်းမြေပေါ်မှာပက်လက်ဆန့်ဆန့်ကြီးတည်နေတဲ့အသက်40အရွယ်လူတစ်ယောက်ရဲ့အလောင်းတစ်လောင်းနဲ့ထိုအလောင်းရဲ့ပက်ပက်လေးမှာအတုကကမ္မထမ်းရှုနေတဲ့လားအလောင်းကြီးကိုမေးမောကြည့်ရှုနေတဲ့ဂတ်ထဲမှာပလေးရရှိနေဦးကျွန်တော်တို့ CID မှာစုံတော့ကိုစိန်နစုံတော့ကိုတင်ဝင်းဘီလက်ပြန်ဆရာစင်တို့ကိုတွေ့လိုက်ရပါတယ်ထို့ကြောင့်ဥဟုကြီးကဘယ်လိုလဲကိုလူတို့အတုကကမ္မထံပေါက်ကြပြီလားလို့ပြေးလိုက်ပါလေထိုအခါအလောင်းကြီးရဲ့ပပလည်းမှာရှိကြကုန်သောသူတို့ကခမရလေကျုပ်တို့လိုကမ္မထံရှုဖို့လာတာပဲမလားလို့ပြန်၍ပြောကြပါလေကမ္မထံရှုဖို့လာတာမဟုတ်ဘူးဒီလူတက်မှုရဲ့တရားခံကိုဖော်ထုတ်လို့လာတာလို့ဥဟုကြီးကအတီးပေါင်းနဲ့ပြောလိုက်ပါလေဆုံးတော့ကိုတင်ဝင်းဟာဥဟုကြီးကိုမော့ကြည့်လိုက်ပြီးလူတက်မှုတရားခံကိုခမရကဖော်ထုတ်မှလားဥဟုကြီးလို့ပြေးလိုက်ပါလေကျုပ်ဖော်ထုတ်မယ်ပြောတာမဟုတ်ပါဘူးဗျာစာပလင်းနဲ့မှပါလာတယ်လို့ပြောတယ်ကြည့်စုံတော်များမှလည်းဗမာလဲလို့မိကြကုန်ပါလေဂျိုခါကြမှာပင်ကျွန်တော်နဲ့ဥဟိုကြီးဟာစာပလင်းနဲ့မှကိုလှည့်ပြီးကြည့်လိုက်ရကျွန်တော်တို့နဲ့အတူဝင်လာတော့စာပလင်းနဲ့မှဟာကျွန်တော်တို့နဲ့အတူမရှိကြောင်းသိလိုက်ရပါတယ်ဝင်းပေါင်းဤလက်ဝဲပံမှာအပေါ်ဘက်ကိုတက်တဲ့လီကားကြီးကိုသတိပြုမိတာကြောင့်စာပလင်းနဲ့မှဟာကျွန်တော်တို့နဲ့အတူဝင်လာတော့လေအခန်းထဲကိုဆက်မဝင်ပဲထိုလီကားကနေအိမ်ပေါ်ထက်တက်သွားခြင်းဖြစ်မယ်လို့ကျွန်တော်အနေနဲ့တွေးထင်မိပါတယ်ဆုံးတော့ကိုစိန်နာဟာအလောင်းကြီးရဲ့တပည့်ကထလာပြီးဥဟိုကြီးရဲ့ပခုံးကိုလှမ်းပုံရင်ဓမ္မဥဟိုကြီးနီးရတကသူတော်ကိုအာမကိုခြင်းစမ်းပါလေဗျာကို့ဘာသာကိုပဲကြိုးစားကြည့်ပါဦးလို့ပြောလိုက်ပါတယ်ခမည်းပြောတာမှန်ပါတယ်ကိုစိန်နာရေတခြားကိစ္စတွေမှာတော့ကို့ဘာသာကိုကြိုးစားတာအကောင်းဆုံးပါပဲအမှုလိုက်တဲ့ကိစ္စရင်သဘင်ညက်တဲ့ကိစ္စရင်တော့ကြောက်ဟာကြောက်ဘယ်တော့မှမလုပ်ဘူးဗျသူတော်ကိုအာကိုတာကြည့်ပဲတရားခံမပေါ်တဲ့အမှုဆိုရင်စာဝင်းနဲ့မှာကိုအားကိုရမယ်။ဇမင်းရှိလာလို့ဇမင်းညက်ချင်ရင်ဇမင်းညက်စီရကိုအားကိုရမယ်။ဓမ္မကိုစင်ကခမရကောင်းကဇမင်းကိုခမရကိုယ်တိုင်ညက်တာလား။ဇမင်းညက်စီကညက်ပေးတာမလား။ကိုကိုကိုအားကိုမယ်ဆိုရင်ဇမင်းညက်ဆိုင်မသွားပဲခမရကောင်းကိုခမရမညက်နဲ့တော့ပုံမကြပန်းမကြကြွက်ကြရကြီးဖြစ်သွားလိမ့်မယ်။သဘောပေါက်စမ်းမှာကိုလူရသဘောပေါက်ရင်တတ်တာလေကိုလူရလို့ဥပ္ပူကြီးကပြောပြီးစုံတော့ကိုစင်လိုက်ရဲ့ပခုံးကိုလက်နဲ့ပုတ်လိုက်ပါလေ။ကျိုးကားဆုံးတော့ကိုနေဝင်းဟာထလာပြန်ပြီကဲဥကူကူကြီးတို့ကစာပလင်းနဲ့မောင်ကိုတိတ်ပြီးအားကိုတာကိုစာပလင်းနဲ့မောင်လေလူပါပဲဗျာလို့ပြန်ပြီးပြောပါလေမှန်တာပေါ့ဗျာလူအစ်စ်ပါကျိုးကလည်းနတ်လို့မပြောပါဘူးဒါပေမဲ့အမှုမှန်နဲ့တရားခံမှန်ကိုဖော်ထုတ်တဲ့နေရာမှာတော့စာပလင်းနဲ့မောင်လိုလူမျိုးကျိုးတို့မြမပြည်ပလိတ်ဘွဲတခုလုံးမှာမရှိသေးဘူးဗျကျုပ်ပြောရဲပါလေဗျာဟောဒီအမှုမှန်လေစာပလင်းနဲ့မောင်ဝင်ပြီးလိုက်ရင်အမှုလဲအများဆုံးပေါ်မယ်တက်လဲတက်တာမယ်သူမပါပဲကျုပ်တို့ဟာကျုပ်တို့လို့လို့ရင်တော့ကျုပ်တို့ခမရတို့ဘာများတက်လို့လို့များထင်တဲ့လူတွေဖမ်းပြီးရိုက်နှက်ကြတဲ့လူကလွယ်လို့ပညာသားပါပါအမှုလိုက်တဲ့စုံတော့ရင်လို့ဘသူများရှိလို့လို့ကိုကိုကအထင်မကြီးစမ်းပါနဲ့ကိုတင်ဝင်းရမင်္ဂလာဆောင်တာလဲမကြသေးဘူးမလားတခြားကိစ္စတွေမှာအပြင်းမခံကြစမ်းပါနဲ့လိမ္မာစမ်းပါဗျာလို့ဥဟိုကြီးကပြောဆိုညီမောပြီးစုံတော့ကိုတင်ဝင်းရဲ့ပခုံးကိုသူ့လက်ဝါးကြီးနဲ့ပို့လိုက်ပါလေထို့နောက်ရွှေသွားကိုအောင်မြတ်ဘက်ကိုလှည့်ကဒီမှာရွှေသွားခမရရောဘာပြောကြင်သေးလဲအေးစီစီနေစမ်းပါဗျာစာမလင်းနဲ့မောင်သူ့ဟာသာသူကြည့်လို့သွားပါလိမ့်မယ်ဒီကနေအသာလေးစလိတ်တော့ရင်သူ့လောက်တာကိုထိုင်ကြည့်နေပညာယူနေဒီထက်ပိုပြီးဘာမှဝင်မလို့နဲ့လကုန်ရင်လကရရနေမယ်ခမရတို့ဝင်ပြီးလောက်ခါမှအမှုဟာရှုပ်တဲ့ရှုပ်ကုန်ရောပြီးတော့လေဘာမှလည်းဟုတ်တာမဟုတ်ဘူးကို့ရည်ချင်းကိုတည်စမ်းပါဗျာလို့ဥဟိုကြီးကပြောလိုက်ရရွှေသွားကိုအောင်မြတ်ကဒီမှာဥဟိုကြီးလို့ခေါ်လိုက်ပါလေ။ဆိုတော့မအောင်ကိုရွှေသွားရဲ့လို့ဥဟိုကြီးကပြန်ပြီးပြောလိုက်ပါလေ။လူဆိုတာအမြဲတိုးတက်နေရမယ်ဗျ။တခြားလူတော့မပြောတတ်ဘူး။ကျုပ်ကတော့အမြဲကိုတိုးတက်နေတယ်။မြုံရင်ဟောဒီမှာကြည့်
ဒီလူတက်မှုနဲ့ပတ်သက်လို့ကျုပ်စဉ်းစားထားတာလေခင်ဗျားကိုရှင်းပြမယ်ယုတ်တိရှိမရှိခင်ဗျားဟာခင်ဗျားစဉ်းစားလို့ဆိုတာအလောင်းကြီးစီကိုဥဟိုကြီးရဲ့လက်ကိုဆွဲပြီးခေါ်သွားပါလေကြည့်ပါမယ်ဗျာကြည့်ပါမယ်လို့ဆိုတာဥဟိုကြီးလည်းလိုက်ပါသွားရပါလေရွှေသွားကိုအောင်မြင်လဲအလောင်းကြီးကိုညွှန်ပြပြီးဟိုက်တေဆုံးတဲ့လူကမနေ့ညကအသက်ခံရတယ်ဆိုတာကိုတော့လူတိုင်းပြောနိုင်ပါလေဘယ်အချိန်ဘယ်နာရီမှာအသက်ခံရတယ်ဆိုတာကိုအတိအကျပြောနိုင်တဲ့လူလို့ဆိုလို့ကျုပ်တယောက်တည်းရှိနေမယ်ဖြစ်နေလို့ပြောလိုက်ရာဥဟိုကြီးကအလဲကွဲကျောက်တူကြီးကတေတော်နေပါလားစိုးစမ်းပါဦးလို့ပြောလိုက်ပါလေမနေ့ည7နာရီ24မိနစ်တိတိမှာအသက်ခံရတာဗျာလို့ရွှေသွားကိုအောင်မြင့်ကပြောလိုက်ပါလေအတိအကျပါပဲလားနင်းနေလေးရှင်းစမ်းပါဦးရွှေသွားရဲ့လို့ဥဟိုကြီးကမေးလိုက်ပါလေဒီလူအသက်ခံရတဲ့အခါမှာကျင်းမြင်မှုလေးကြပါလိမ့်ရဲ့ဗျအဲ့ဒီအခါမှာသူ့လက်မှာပတ်ထားတဲ့နာရီကဆက်ရက်သွားတယ်အဲ့ဒီနာရီကိုကြည့်လိုက်တော့7နာရီနဲ့24မိနစ်တိတိဗျာလို့ရွှေသွားကိုအောင်မြင့်ကဆိုသဖြင့်ဥဟိုကြီးလည်းနာရီကိုငုံကြည့်ပြီးနေဟုတ်ပါဗျာနာယီလက်တံအတူကဆက်နေမှာနာယီလက်တံအရှိကနံပါတ်9မရောက်ခင်1မိနစ်လို့ဒေါ်ပါပြီလေကိုအောင်မြင့်ရေဆိုးလို့ကကျုပ်ပြောခဲ့တဲ့စကားကြီးပြန်ပြီးရုပ်သိမ်းပါလေဗျာကြိုးစားပါကြိုးစားပါတက်လန်းကြီးအများကြီးရှိတယ်လို့အတီပေါက်နဲ့ချီးမွမ်းလိုက်ပါလေထိုအခါဆိုတော့ကိုစင်တာလေကိုအောင်မြင့်ကိုအားကြမခံတော့သဘောဖြင့်ဒီမှာဦးကိုကြီးဟောဒီမှာတည်တဲ့သူကပိုးမွားတိတ်ဆန်နေအကြောင်းကိုလိလာနေတဲ့လူကြီးဗျာဟောဟူတမ်းပေါ်မှာစီးရင်စင်ထားတဲ့ပလင်းတွေကိုကြည့်စမ်းကင်းမီကောက်တွေကင်းချီများတွေတောက်တဲ့အနက်တွေငွေတွေ့တယ်မလားလို့ပြောလိုက်ရဥပဝေကြီးကဟုတ်ပါကိုစင်နာရေခင်ဗျားလေအတော်ဖြစ်နေမှာကိုစူစမ်းမအောင်စူစမ်းမအောင်လို့အားပေးလိုက်ပါလေဟောဒီတည်တဲ့သူကလောကရဆရာကြီးတူဆိုတာတော့ဘယ်သူမှမငြင်းနိုင်ဘူးပြီးတော့ဒီလူဟာမြန်မာလူမျိုးမဟုတ်ဘူးဗျတရုတ်လူမျိုးပဲသူတည်ရတာကလေအလွန်ကြောက်စရာလန့်စရာကိုတွေ့ပြီးပက်လက်လန်လဲကြတည်ဆုံးသွားတာဗျသူ့မှာဒဏ်ရာရဲလို့မရှိဘူးမျက်လုံးကြီးပြူပြီးတည်နေတဲ့ဘုံကကျုပ်ပြောတဲ့ချက်ကိုထောက်ခံနေပါလေဗျာလို့ကိုစင်နာကပြောလိုက်ပါလေခင်ဗျားမဆိုးဘူးဗျကျုပ်လို့ဆိုတော့လောကမှာနာမည်တစ်လုံးရတာမယ့်လူပဲဗျာစူးစမ်းစမ်းပါလို့ဥဟိုကြီးကပြောလိုက်ပါလေထိုအခါကိုတင်ဝင်းဆိုသူကလည်းအားကြမခံသဘောနဲ့တည်တဲ့သူကမတည်ခင်အချိန်လေးမှာစာရေးခဲ့သေးတယ်ဗျသူ့ရဲ့ဖောင်တွေကမှင်ယူတဲ့ဖောင်တွေဒါကြောင့်သူ့လက်ခလင်းနဲ့လက်ညှိုးထိပ်မှာမှင်နေဆွနေတာပေါ့ဒီတော့ဘာဖြစ်နိုင်တယ်လဲဆိုရင်ဒီလူဟာတစုံတစ်ယောက်ကအကြက်ကင်ပြီးလက်ခမှတ်ထိုးခိုင်းတာကိုဖိုးပစ်လိုက်ရတဲ့သဘောမျိုးပဲလို့ပြောလိုက်ပါလေဒုက္ခဥဟိုကြီးကမြင်တတ်ပါပြီဗျာကိုတင်ဝင်းလည်းအတော်လေးဟုတ်နေပြီပဲကျိုးစားဗျာခမည်းလည်းအသက်ငယ်သေးတာပဲစိန်စိန်သားကြီးကတ်မနေနဲ့ရုံနဲ့မှန်မှန်တက်ကိုလူရလို့ပြောလိုက်ရကျွန်တော်တို့လည်းဝါကနေရှင်မောလိုက်ကြပါလေထို့နောက်ကျွန်တော်ဟာအခန်းပပလေးကိုလှည့်လေကြည့်ရှုပါလေနိုင်ငံကဗီဒီယိုကြီးများနဲ့စောင်းစင်ကြီးများကိုတွေ့ရပါလေထို့စောင်းဗီဒီယိုကြီးများနဲ့စောင်းစင်ဟာလည်းလွန်စွာထူသောစောင်းကြီးများနဲ့ပြည့်နေလျက်ရှိပါလေကျွန်တော်ဟာအခန်းထဲမှာလှည့်လေကြည့်ရှုရင်းအပေါ်ရက်ကိုတက်တဲ့လီကားကိုတွေ့သဖြင့်ထိုလီကားကနေပြီးအပေါ်ရက်ကိုတက်သွားမိပါလေအပေါ်ရက်၌ကအခန်းဟူ၍ဖွဲ့ထားခြင်းမရှိဘဲတောက်လျှောက်ဖွင့်ထားတဲ့ဟောကန်းကျည်ကြီးကိုတွေ့ရပါလေထိုအခန်းကျည်ကြီးရဲ့တခုသောနယံကိုနတ်ပြာရောင်တင်မိုးစီနဲ့တုတ်ထားပြီး၎င်းအပေါ်၌ကောင်းငင်မှာထွန်းလင်းနေတဲ့ကျေတရာများရဲ့ပုံကိုအသေးစိတ်ရေးသားထားပါလေထိုကျေတရာတို့ရဲ့အောက်မှာလေကျေတရာရဲ့အမိနဲ့ထိုကျေတရာရဲ့အကြောင်းကိုဖော်ပြထားပါလေကျွန်တော်ဟာနယံကြီးကိုကတ်သွားပြီးတင်းငယ်သောကျေကလေးလုံးကိုကြည့်ရှုမိပါလေထိုကျေကလေးရဲ့အောက်မှာစာတချို့ရေးသားထားသဖြင့်ဖတ်ကြည့်မိပါလေဟာရှယ်ဂျူဤဂျူကို F.W. Herschel ဆိုသူနက္ခတ္တဆရာတူဖြစ်တဲ့1883 3လ13ရက်နေ့မှာတွေ့ရှိခဲ့သည်တတရားမြောက်ဂျော့ဘီယင်ကိုယ်တိုင်ဝန်ဆာနန်းတော်တောင်ပေါ်မှမှန်မြောင်းနေကြည့်ရှုခဲ့သည်ကောင်းစွာမြင်ခဲ့ရသည်ထို့ကြောင့်တွေ့ရှိသူနက္ခတ္တဆရာ F.W. Herschel အားနိုင်ဘွဲ့ရာထူးကိုချီးမြှင့်ခဲ့သည်ထိုဂျိုရဲ့အခြားမိမာယူရိနပ်ဆိုရဖြစ်၏ထိုဂျိုသည်နေမင်းမှမိုင်တန်းပေါင်း1800ခန့်ဝေးသည်၎င်း၏အချင်းသည်မိုင်မောင်း 34,218 တန်းရှိသည်ကျွန်တော်တို့နေထိုင်သောအတ်ခေါ်ကဘာကြီးထက်အစာပေါင်း60ပို၍ကြီးပြီး15စာပိုလေးသည်ဤဂျူတွင်ကျွန်တော်တို့ရဲ့ကဘာကဲ့သို့လားတစ်စင်းလည်းမဟုတ်ဘဲ၄စင်းရှိ၏ထိုဟာရှယ်ဂျူကြီးသည်နေကိုတစ်ပတ်ပတ်မီရန်အတွက် 85 နှစ်ခန့်အချိန်ယူရသည်၎င်း၏အယောင်မှာအစင်းရင်ရောင်ရှိ၏ကျွန်တော်တို့အသုံးပြုသောဆန်နေရသည်တွင်တွင်ပြောင်းပြန်သွားသောဂျူကြီးလေးဖြစ်သည်အကယ်၍ဟာရှယ်ဂျူ၌လူသရဝါရှိခဲ့ရင်ထိုသူအဖို့အ
အနောက်ကနေထွက်ပြီးအရှိကနေဝင်ခြင်းကိုတွေ့ရပြီလိမ့်မည်။ဤဂျိုနဲ့ပတ်သက်ပြီးကျွန်တော်တို့ကဘာဂျိုကဘီနင်ဆရာတို့ဟာဘီနင်ဟောခြင်း၌ထည့်သွင်းအသုံးပြုလေသည်။ဥပမာလက်ဤခုနှစ်တက်၌ဟာရှဲဂျူရှိပြီးထိုဂျူကိုအခြားသောဂျူတို့ကမကောင်းသောအမြင်နဲ့မြင်ခဲ့ပါလျင်ထိုစားရာရှင်သည်အိမ်အောင်ကြပြီးတဲ့နောက်ကျွေးရှင်တို့ကနဂုဏစာလာ၍လှုပ်တာကြောင့်အိမ်အောင်ဒုက္ခကိုကောင်းစွာမခံစားရပေကျွေးဝိုင်းနေရခြင်းအဖြစ်သာနှမျောစရာကောင်းတဲ့အချိန်များကိုကုံစင်အံ့ကျွန်တော်ဟာထိုစာကိုဖတ်ပြီးတဲ့နောက်ပြုံးမိပါလေထို့နောက်ကျွန်တော်တို့ CND ရုံးမှ CAG ကိုဖိုးထောင်ရဲ့မျက်နှာကိုလည်းပြေးပြီးမြင်အောင်မိပါလေထိုစီးကြီးဟာမင်္ဂလာဆောင်ပြီးရင်ပြီးရင်လက်ဖွဲ့ရရှိတဲ့ငွေများမှအကျွေးဆက်ပါမယ်လို့ဂရီဘေးကကျွေးယူ၍မင်္ဂလာဆောင်ပါတယ်တို့ရတွင်၎င်းမျှော်လင့်ထားတဲ့အတိုင်းလက်ဖွဲ့ငွေများမရသဖြင့်ကျွေးမဆက်နိုင်မရှိပါလေကျွေးရှင်များမှလည်းမင်္ဂလာဆောင်၍ပြီးရင်ပြီးရင်ရောက်ရှိလာကြသည်ဖြစ်လျာ၎င်းဟာမင်္ဂလာဆောင်၌သူတို့သမီးသူတို့သာပွဲထုတ်ပြီးတဲ့အချိန်ကစပြီးတချို့တဲ့လစ်ပါတော့တယ်တလကြံကြာမှငွေတချို့ရှာဖွေရရှိခဲ့သဖြင့်အိမ်ကိုပြန်ရဲရှာပါတယ်မင်္ဂလာဆောင်ပြီးသူတို့သမီးနဲ့ဆက်ရကန်းကိုမဝင်ရပေကျွေးပူ၍ရှောင်းတိန်ထွက်ပြေးခဲ့ရသောစီးကြီးအားဟာရှဲဂျူကြီးဟာကောင်းစွာနှိပ်စက်ထားလိုက်မယ်လို့တွေးမိပါလေထို့နောက်ကျွန်တော်ဟာနိုင်ရန်ကခွာ၍ရှောက်ကြည့်ရာတနေရာမှာအမိုးကနေမြေအောင်ကြီးတန်းတစ်ခုဟာဇပွဲပေါ်မှာထိုးနေသဖြင့်ထိုးဇပွဲစီကိုရှောက်သွားလိုက်ရာဇပွဲပေါ်၌ဆက်နာကြီးတစ်လုံးရှေးမြမာမင်းလက်ထက်လောက်ကအသုံးပြုသောရေနာကြီးတစ်လုံးရှေးခေအီဂျစ်လူမျိုးများအသုံးပြုသောတဲနာကြီးတလုံးနဲ့နေနာကြီးတလုံးကိုတွေ့ရပါလေနေနာကြီးဆိုဒီမှာပြင်ချက်ပေါ်မှာနံပါတ်များရေးသားထားပါလေအလဲမှာဒုချောင်းလေးကိုစိုက်ထားပါလေဒုချောင်းလေးဟာနေရောင်ကြောင့်အရေးဖြစ်ပေါ်လာပါလေဒုအရေးဟာနာကြီးနံပါတ်များကိုကြောက်ရွံ့ညွှန်ပြပါလေကျွန်တော်ဟာနေနာကြီးကိုကြည့်လိုက်ရာမနက်၁၇နာရီတိတိကိုညွှန်ပြနေတာတွေ့ရသဖြင့်၁၇နာရီကိုကြည့်လိုက်ရာ၁၇နာရီမှာလဲ၁၇နာရီတိတိထိုးနေကြောင်းတွေ့ရပါလေထို့ကြောင့်ကျွန်တော်ရဲ့စိတ်ထဲမှာနေနာကြီးကလည်းဆက်နာကြီးတို့အားကိုးရတာပါပဲလားလို့အောက်မိမိပါလေထို့နောက်နေအောင်ကြီးကြတော့အပေါက်ကိုမော့ကြည့်ပြီးရင်တခုတော့ရှိလေနေအောင်မရှိတဲ့ညဆိုရင်ဒီနာကြီးကဘာမှသုံးဝင်မှာမဟုတ်ဘူးညပါသုံးလို့ရရင်တော့တိတ်ကိုကောင်းပါပဲလို့စိတ်ထဲမှာတွေးမိတဲ့အချိန်မှာပင်စာဝင်းနေမောင်ရဲ့အတန်ဟာကျွန်ုပ်အနောက်ဖက်စီကပေါ်ထွက်လာပါလေမဖြစ်နိုင်တာပဲ IB ရဲ့နေနာကြီးဆိုတာနေရှိမှာအသုံးပြုရမှာပေါ့ဗျာညဘက်မှာဘလို့လို့သုံးလို့ရပါလေပြီးတော့မိုးရင်းအခါနေမသာပဲမိုးတွေရွာပြီးမိုးတွေအုပ်နေတဲ့အခါမျိုးသူ့ကိုသုံးလို့မရဘူးဗျဒါကြောင့်ရေနာကြီးတို့တဲနာကြီးတို့ဆက်နာကြီးတို့ပေါ်လာရပြန်တာဘောလို့ပြောလိုက်ပါလေကျွန်တော်လည်းလုံးဝအာအတင်သွားပါလေဒီနာကြီးကညဘက်ဆိုရင်ဘာမှအသုံးမမှာမဟုတ်ဘူးလို့ကျွန်တော်ရဲ့စိတ်ထဲမှာတွေးထင်နေတာဖြစ်ပါလေဤဒီကိုစောင်းလင်းနေမှာကသိနေပါလေထို့ကြောင့်ဘလို့လဲအစီပရာဇီတာဇီဝနိုင်ရပညာဆိုတာများလားဗျာသူတို့ဘာရဲ့စိတ်ကြံပေါ်တော့တိနေမကူလို့ပြောလိုက်မိပါလေအပညာကြည့်အောင်မစင်းစားပါနဲ့ဗျာကြုံမရပါဘူးနောက်တစ်ချိန် CID ကအလားယူပြီးရင်တော့ဟိမွန်နာမှာတွားပြီးကြင့်မယ်လို့တော့စိတ်ကူးထားတာပဲဗျာအဲ့ဒီအခါတော့ IB ပြောတယ်အပညာဆိုတာမျိုးရကျင်လဲရမှာပေါ့ဗျာအခုဟာကတော့စိတ်ကူရုံမှကြည့်ပြီးအကဲခတ်တာပါဗျာခမရပထမနေနာယူကိုကြည့်လိုက်တယ်ပြီးတော့ဆက်နာယူကိုကြည့်လိုက်ပြန်တယ်အချိန်ကြိုက်နေတာလည်းတွေ့တယ်နီနာကြီးကိုစိတ်ထဲကချီးမွမ်းလိုက်တယ်။နီနာကြီးကလည်းဆက်လာကြီးလို့အားကိုးလို့ပါလားလို့တွေးမိပြီးခေါင်းကိုတဆက်ဆက်ညှိလိုက်တယ်။ပြီးတော့နီနာကြီးကိုကြာနေတဲ့အနှင်းအောင်ကိုမော့ကြည့်လိုက်တယ်။အဲ့ဒီအခါမှာနေအောင်ရှိတဲ့အချင်းကတော့ဟုတ်တာပေါ့။နေအောင်မရှိတဲ့ညအခါဆိုနီနာကြီးကလုံးဝအသုံးဝင်မှာမဟုတ်ဘူးလို့တွေးမိပြန်တယ်။အဲ့ဒီအခါမှာခေါင်းကိုဖြည်းဖြည်းကလေးခါလိုက်တယ်လေဗျာလို့စာပလင်းနေမောင်ကရှင်းပြလိုက်ရာကျွန်တော်ဟာ၎င်းရဲ့ညံသွားဖို့အကဲခတ်ခေါင်းမုံတို့ကိုချီးမွမ်းရပြန်ပါလေ။ထို့နောက်ကျွန်တော်ကညံဆန်းလူသေးသောသဘောနဲ့ကျေတာရများရေးထားတဲ့နိုင်ရံဘက်ကိုလှည့်ကာတစုံတစ်ခုမိမယ်လို့ပါဇက်ပြန်လိုက်ရာဇာပလင်းနေမောင်ကဘာလဲအိုက်ဒီဖိုးနိုင်ရံကကျေတာရည်ကြည့်ပြီးဘလို့စိတ်ကူးမျိုးပေါ်ခဲ့တယ်ဆိုတာချုပ်ကိုမေးမလို့လားမမေးနဲ့အိုက်ဒီဟာရှဲဂျူအောက်ကစာကိုဖတ်ပြီးရင်ခမားဟာရုံးစည်းကြီးကိုဖူးထောင်ကိုပြေးပြီးတရီရလို့ပြုံးနေတယ်မလားလို့ဂျိုတင်ပြောလိုက်ပါလေနိုင်ငံသားမှာခေစားနေတဲ့ကလဗ်ဝရင်လို့ခေါ်တဲ့စိတ်မျက်စိပညာရှင်မျိုးတော်ခမားရဲ့အတွေးမျက်စိမိမမဟုတ်ဘူးလို့ကျွန်ုပ်ကပြောလိုက်မိပါလေအတွေးမျက်စိမဟုတ်ဘူးဗျဉာဏ်မျက်စိညာနာစက္ကူဗျညာနာစက္ကူကဘယ်ချိန်မှာပွင့်တယ်လဲဆိုရင်ကြောင်းကျူးဆက်ဆက်ယူတဲ့ချိန်မှာပွင့်တာပေါ့ဗျာကြောင်းကျူးဆက်ဆက်ယူတဲ့ချိန်ကဘယ်ချိန်မှာဖြစ်တယ်လဲဆိုရင်အကြောင်းကြီးတက်တက်အကျိုးကြီးတက်တက်မစင်စားပဲအဲ့ဒီနှစ်ခုကြကြနာနာအောင်းတွေလို့ပြီးပေးစားတဲ့အခါမျိုးမှာဖြစ်ပေါ်လာတာပေါ့ဗျာ
အကျိုးတရားတစ်ခုကိုတွေ့တာနဲ့သူနဲ့ပေးစားနိုင်မယ့်အကျိုးတရားကိုရှာဖွေနိုင်ရမယ်။ရှာဖွေပြီးရင်ပထမစိတ်ဆက်ကြောင်းနိုင်ရမယ်။အဲ့ဒီမှာတစ်ဖက်ကညင်းမယ်ဆိုရင်ခွာပြီးတော့မင်္ဂလာဆောင်လို့မရတော့ဘူး။နှစ်ဖက်စလုံးကသဘောတူရင်တော့အဲ့ဒီအကျိုးတရားနဲ့အကျိုးတရားကိုမြန်မြန်ပေးစားလိုက်တော့အဲ့ဒီမှာသူတို့ကသားသမီးတွေဝေးပေးနိုင်မယ်။အဲ့လိုဝေးပေးတဲ့သားသမီးတွေကကျုပ်တို့လိုချင်တဲ့အဖြေဆိုတဲ့သားသမီးတွေပဲလို့စာပလင်းနေမောင်ကပြောလိုက်ပါလေ။ထို့နောက်စာပလင်းနေမောင်ဟာလာဗျာအောက်ထပ်ကိုဆင်းကြအောင်လို့အဖိုးတက်ကတော့လုံလောက်ပါပြီလို့ပြောဆိုကာလေကားကဆင်းသွားသဖြင့်ကျွန်တော်လည်းနောက်ကလိုက်ပါဆင်းလာခဲ့ပါလေ။အောက်ထပ်တွင်ကဓာတ်ထဲမှာဌာနအုပ်နှစ်ဦးကျွန်တော်တို့စီအန်ဒီမှစွန်တော်ကြီးလေးဦးတို့ဟာလူသေးလောင်းကြီးကိုဝိုင်းပိုက်၍ထိုင်ကငင်းခုန်ပြောဆိုနေကြပါလေ။ကျွန်တော်တို့ဆင်းလာတော့ကိုမြင်ရင်ဥက္ကူကြီးကဥအောင်တင်းရေအခုလိုကျုပ်တို့ချော့ရအလောင်းကြီးလေးမှာဝိုင်းထိုင်ပြီးငင်းခုန်နေတာဘာနဲ့တူတယ်ဗျာလို့မိလိုက်ပါလေကျွန်တော်ကဘာနဲ့တူတယ်လို့မပြောရပါဘူးဗျာလို့ပြောလိုက်ရဥက္ကူကြီးကအဖေကြီးသေးတာကိုအမွေခွဲမလို့ရောက်နေတဲ့တားချောင်းနဲ့မတူဘူးလားဗျာကျုပ်ကဒီထဲမှာအကြီးဆုံးတားကြီးဩရတာကိုဒီဝင်းကဒီထဲမှာတားအထွေဆုံးပေါ့ဗျာလို့ပြောလိုက်ရဝါကနေတန်မြန်ရင်မောမိကြပါလေသူခါပြီးလက်ပြန်ဆရာစင်ကအဖေသေးတာအမွေခွဲကိုရောက်နေတဲ့သားရည်နဲ့တလောက်မတူဘူးဗျလူသားစားတဲ့လူရိုင်းနေအလောင်းကြီးကိုဖဲ့ပြီးစားမလို့ဝိုင်းအောင်ကြည့်နေတဲ့ပိုးတူတယ်ခင်ဗျားကလူရိုင်းကြီးနဲ့ပိုးလို့တောင်တူသေးတယ်လို့ပြောလိုက်ရထပ်မှန်၍ရေးရပြန်ပါလေထို့နောက်ကတဲမှာဌာနဝန်အုပ်ဟာစားပလင်းနေမောင်ထံသို့ထလာပြီးစားပလင်းနေမောင်ကိုမိတ်ဆက်ပါလေကျွန်တော်ကဌာနဝန်မောင်ကြီးတောင်းမှာဟောတာကဌာနဝန်မောင်မောင်လှတယ်ကျွန်တော်အနေနဲ့လည်းဒီမှုအပေါ်အောင်ဖော်နိုင်ပါလေဒီထဲမှာကြတဲ့အမှုတွေလည်းကျွန်တော်တို့ညီကျွန်တော်တို့ဟန်နဲ့ဖော်ခဲ့ရတာပါပဲဒါပေမဲ့ဒီတစ်ခါတော့ CND ကဆရာကြီးလုံပုံကိုင်ပုံကကျွန်တော်နဲ့ဗာမများထူးသေးတယ်လို့သိကျင်လို့ဟော်ရီကကိုမောင်မောင်လာက CND ကိုအကြောင်းကြားသမ်းမှာကြားသမ်းမှာလည်းပြောလို့လို့အကြောင်းကြားလိုက်ရတာပါဟော်ရီ CND ကဆရာကြီးစဉ်းစားပုံထင်မြင်ချက်ပေးဖို့လည်းကြားရပြီးပါပြီကျွန်တော်လည်းဘာမှမထူးပါဘူးအသက်ခံရတဲ့သူရဲ့နိုင်ယူကိုစဉ်းစားတာလေကျွန်တော်တို့လည်းတစ်ထက်ထဲနှီးပါတူပါလေနေမင်းညီပြီးအသက်ခံရတယ်ဆိုတာလေကျွန်တော်တို့လည်းခက်ဆင်တယ်တူပါလေကျောက်စီရလန့်စီရကိုမြင်ပြီးလန့်ပြီးလဲသွားတယ်ဆိုတာလေကျွန်တော်လည်းတူတာပါပဲလို့ကိုကြီးဆောင်ကရှီလျားစွာပြောလိုက်ပါလေထိုအခါစောင်းလင်းနေမှာကအတော်ကလေးအလုပ်လုပ်ပြီးကြမှာဘူးဌာနဝန်ကြီးပြောတာလေမှန်ပါတယ် CND ကလူတွေဟာလေခမည်းတော်နဲ့ဘာမှပူပြီးမထူပါဘူးဘာဖြစ်လို့လဲဆိုတော့သူတို့လည်းလူတွေပဲဗျာမိုးတော်ကကြတာတွေမှမဟုတ်ဘူးလူတွေဟာလူတွေလိုပဲစဉ်းစားကြမှာပေါ့နေစမ်းမောအစိတော်အလောင်းကိုကြည့်ပြရစေုံလို့ပြောဆိုကစာပလင်းနေမောင်ဟာဥဟူကြီးအနီးကဝင်ပြီးအလောင်းရဲ့နဘေးမှာလူထောင်ထမ်းလိုက်ပါလေသူကဥဟူကြီးကအမွေတောင်းမဲ့သားတယောက်တိုးလာပြန်ပြီသူကအဝေးရောက်နေလို့သူ့ကိုတန်ရွှဲပြီးခေါ်ရတာအခုမှရောက်လာရှာတယ်လို့နောက်လိုက်ရကျွန်တော်တို့လည်းရီမောကြပြန်ပါလေစာပလင်းနေမောင်ဟာအလောင်းကြီးကိုတေးရစွာကြည့်လိုက်ပါလေကျွန်တော်လည်းအခုမှပင်အလောင်းရဲ့မျက်နှာကိုဂရုစိုက်ကြည့်မိပါလေတရုတ်လူမျိုးတဦးဖြစ်ကြောင်းထင်ရှားလာပါလေဒီဆုံးလူရဲ့မျက်နှာဟာဓာတ်ပုံရိုက်ခန်းဤဓာတ်ပုံဆရာကပြုံးပြုံးလေးနေတော်လို့သတိပေးသဖြင့်ပြုံးပြနေသောအမူအရာမျိုးနဲ့တူနေပါလေ။ညီညာဖြူဖွေးလာသောသွားများပေါ်နေပါလေ။မျက်နှာသာမပြူပါလျင်ဓာတ်ပုံအရိုက်ခန်းရဲ့အကောင်းဆုံးအပြုံးကိုသိရပါရဲ့မည်။ဥဟူကြီးဟာစာပလင်းနေမောင်အားအောက်ပါတိုင်းပြောလိုက်ပါလေ။အသက်ခံရတဲ့သူကကြည်ကြည်နဲ့နဲ့ကြီးကိုအသက်ခံရတဲ့သူမြတ်ပြုံးနေပုံကကျင်းတဲ့ကြောင်းပေါ်ပြနေတာပဲလို့ပြောလိုက်ပါလေ။သူကစာပလင်းနေမောင်ကဥက္ကူကြီးပြောသလိုအသက်ခံရမယ့်ကိစ္စမှာတော့ဒီလောက်ကြည်ကြည်နဲ့နဲ့ကြီးပြုံးနေရင်မင်္ဂလာဆောင်တဲ့အချိန်တုန်းကဘလို့များပြုံးမှမလဲဗျာဒီထက်ပိုပြီးပြုံးစရာလဲတက်နိုင်ရှာတော့မယ်မထင်ပါဘူးလောကမှာပြုံးပြုံးလေးတည်ဖို့ဆိုတာမလွယ်ဘူးဗျရှိကတီးတက်တစ်ခုကိုမိနေပြီချင်းနေမချိလို့သွားဖြည့်တာကိုရည်သလားလို့မေးကြတယ်ဆိုတဲ့တီးတက်လေးဗျာအခုလဲဒီတိုင်းပဲဗျပြုံးပြနေတာမဟုတ်ဘူးမချိမဆန့်ဝေဒနာခံစားရလို့အကျော်ရီတအားယုံပြီးသွားချင်းကျိပါစကြီးပြဲသွားတာခမရိုးပြုံးပြနေတာမဟုတ်ဘူးလို့ပြောဆိုကမျက်နာတည်သောကျွေးသလုံးဤလျှောက်သွားပြီးကျွေးသလုံးအနည်းခွက်ထဲမှစိုက်ထားတဲ့ဘီးတစ်ချောင်းကိုယူကာအလောင်းစီပြန်လာပြီးအလောင်းရဲ့ဦးခေါင်းကသမင်များကိုဘီးနဲ့ဖြီးသေးပါလေဒူကာဦးကိုကြီးကတရားနဲ့ဖြီးပါကိုနေမောင်ရေတေးပြီးမှတော့အလှပြန်ပေးမနေပါနဲ့တော့ဗျာခေါင်းမေဖြီးပြီးပြီးမျက်နာကိုပဲပေါင်တာရိုက်ပြီးပြီးမထူးတော့ပါဘူးဗျာလို့ပြောလိုက်ပါလေစာရင်းနေမောင်ဟာလူသေးရဲ့ဥကောင်းအားဘီးနဲ့ဖြိလိုက်ရာဘီးဟာငယ်လေးကိုရောက်တန်ကလေးရက်သွားသဖြင့်သမင်းကိုလက်နဲ့ဖြေးချလိုက်ပါလေဘလို့လဲအိုက်စီတန်းရှာပြီးမလို့လားလို့ဥဟူကြီးကနောက်လိုက်ပါလေကျွန်တော်တို့ဟာဥဟူကြီးရဲ့စကားကြောင့်ရီမီလုပ်ပြီးပါမှမရီပြပဲရှိကြပါလေ
အဖေရောက်ဆိုတော့စောင်းလင်းနေမောင်ဟာလူတွေရဲ့ဇမင်ထဲမှာဥကောင်းကိုအယူတိုင်အောင်စူးဝင်နေတဲ့စူးလက်ချောင်းကိုနှုတ်ယူလိုက်တာကြောင့်ဖြစ်ပါလေဒီစူးချောင်းတည်တာဗျာလို့စောင်းလင်းနေမောင်ကပြောလိုက်ပါလေဒုခာဥဟူကြီးကစူးစူးလို့တည်တဲ့မသားဆိုလို့ဒီတစ်ခါပဲမြင်မှုသေးတယ်ဗျာလို့ပြောလိုက်ပါလေရိုးရိုးစူးမဟုတ်ဘူးဗျာအစိတ်စူးလို့စောင်းလင်းနေမောင်ကပြောဆိုတာ၎င်းရဲ့အိတ်ကံမှာပါတော့တံမူးကလေးတွေထိုစူးလေးကိုထည့်ပြီးတံမူးအားကျွန်ုပ်ကိုလှမ်းယူပေးလိုက်ပါလေကျွန်တော်လည်း၎င်းတံမူးလေးကိုသိမ်းဆီးထားလိုက်ပါလေထို့နောက်ဆောင်းလင်းနေမောင်ဟာအလောင်းကြီးနီးကထားလာခဲ့ပြီးအခန်းရဲ့ပတ်ပတ်လေးကိုရှောက်ယူကြည့်ရာအလဲမှာဇပွဲတစ်လုံးချထားပြီးဇပွဲရဲ့ဟိုဘက်ဒီဘက်မှာကလထိုင်တစ်လုံးစီချထားတာတွေ့လိုက်ရပါလေထို့ဇပွဲပေါ်လိုက်ကစာအုပ်အချို့နဲ့စာရေးစကူများခဲတံများကိုတွေ့ရပါလေတခုသောကလထိုင်နဲ့နီးသောအခန်းတောင်ကျိုးနယံလိုက်မှုလမ်းလျှောက်ရာမှာအုံပြည့်တဲ့ဒုက္ကောက်တစ်ချောင်းကိုတွေ့ရပါလေစာမလင်းနေမောင်ဟာထိုဒုက္ကောက်ကိုကောက်ယူပြီးကလထိုင်မှာထိုင်ချလိုက်ပြီးဒုက္ကောက်အားစောစောကအခန်းတော်နေရာကိုထိုင်လျက်အနေထားကနေလှမ်း၍ထောင်ကြည့်ပါလေဤဒီကိုကျွန်ုပ်ကောင်းစွာရိပ်ဆားမိပါလေကလထိုင်မှာထိုင်လျက်ဒုက္ကောက်ကိုနိုင်ရန်မှာထောင်၍ရမရသိနိုင်ရန်စမ်းသပ်လိုက်ခြင်းဖြစ်ပါလေထို့နောက်စာမလင်းနေမောင်ဟာဒုက္ကောက်ကိုပြန်၍ယူကာတေးကြွားကြည့်ရှုပါလေဒုက္ကောက်ရဲ့လက်ကင်ကိုကြည့်ရှုပါလေစိန်ဝင်မဲ့သူဟာစိန်ဝင်မဲ့ဆိုရင်သူဝယ်မဲ့စိန်ကိုအနာစာပါခြင်းရှိမရှိကြည့်ရှုရ၌စာမလင်းနေမောင်ယခုဒုက္ခကိုကြည့်တဲ့ကဲ့သို့စိတ်ဆက်တေးကြခြင်း၌၎င်းအချိန်ယူခြင်း၌၎င်းမှီလိမ့်မည်မဟုတ်ပေ။ကိုနေမောင်ဟာဒုက္ခကိုဖင်မြန်ကောင်းမြန်ကြည့်ရှုပါလေ။ဒုက္ခရဲ့လက်ကင်ကိုကြည့်ရှုပါလေ။ဒုက္ခရဲ့ထိတ်မှတတ်ထားတဲ့အခွေးခေါ်ခြေခွင်းကိုကြည့်ရှုမြန်ပါလေ။ထို့နောက်မောင်းချတာကိုထုတ်ပြီးခြေခွင်းရှိအညစ်အကြေးများကိုကောကာဆက်ကူပေါ်ကိုချပြီးကြည့်ရှုပါလေ။ထို့နောက်လက်ကင်နဲ့ဒုတ်တံကိုဆက်ယူထားသောနေရာကိုကြည့်ရှုမြန်ပါလေ။မောင်းချတာနဲ့ကိုပြီးကြည့်မြန်ပါလေ။ပြီးရင်လက်ကင်နဲ့ဒုတ်အဆက်မှာကွတ်ထားတဲ့တတ်ထွင်းကိုဓာတ်နဲ့ချစ်ကြည့်ပါလေ။ထိုခွင်းအနီးအသားမှာမြှုပ်ပြီးရိုက်ထားသော KW ဆိုတဲ့တတ်ထွစလုံးကိုလည်းအနည်းငယ်ကို၍ကြည့်မြန်ပါလေ။ထို့နောက်ဆမ်လင်းနဲ့မောင်းဟာ၎င်းအလွန်ကြိုက်သောဂလီစီယာရေခဲတော်စီစီးကရက်ကိုထုတ်ပြီးမိကြီးရှိခွာရင်းကျေနပ်စွာပြောလိုက်ပြီးရင်တော်တော်ကောင်းတယ်မှုလေးပဲဗျဒီမိုးရင်းအတွက်အပြင်းဖြေစရာလေးတခုပဲလူသားသမားကညံမသေးလာဘူးဗျကြောက်ဖို့လေတိတ်ပြီးကောင်းတယ်လို့ပြောလိုက်ပါလေထိုးချင်းလိုက်စုံတော့ကိုစင်လကိုအောင်မြင့်ကိုတင်ဝင်းနဲ့ဌာနဦးမောင်မောင်လာတို့ဟာလူသားမှုအကြောင်းကိုထင်မြင်ကြများပွက်လို့ရဲ့အောင်ပြောဆိုနေကြပြန်ပါလေစာမလင်းနေမောင်ဟာကလထိုင်မှာထိုင်နေရကဒဇုံတစ်ခုကိုသတိရတယ်လားဖြုတ်ခနဲထားပြီးဖနှက်စင်ကိုသွားကဖနှက်များကိုလှမ်းကြည့်ပါလေထိုးတော့ကြည့်ပြီးတဲ့နောက်လောင်းလီကိုပြလာကစီးကရက်တော်ရင်စဉ်းစားနေပြန်ပါလေထိုးချင်းလိုက်ဆိုတော့ကိုတင်ဝင်းကကျုပ်ကတော့အရက်လူကြီးကိုပထမဆုံးဒီအိမ်မှာလူတွေကြောင်းလာပြီးတိုင်နဲ့နွားတော်ကိုဖမ်းခိုင်းရမှာပဲအမှုဆိုတာရှင်မြင်ရှင်းသလိုပဲရတဲ့အမြင်ကစရှင်းရမယ်လို့ပြောလိုက်ရာဌာနကိုမမော်လာကမှန်ပါလေဦးတင်ဝင်းအဲ့ဒါထုံးရမယ်ကျွန်တော်တို့နွားတော်ကလောက်ကိုဖမ်းထားပြပါပြီလို့ထောက်ခံလိုက်ပါလေဒီခါဦးအိုကြီးကနေပါဦးဌာနကိုဦးမမော်လာရဲ့လူတော်မှာဘသူပြောဖြစ်တယ်ဆိုတာအသာထားစမ်းပါဦး။တည်တဲ့သူရဲ့နာမည်ကဘသူအလို့ကန်ကဘာလို့တည်ဆိုတာမေးဆန်းပြီးအမှုဖက်ပြီးပြီလားလို့မေးလိုက်ပါလေ။ထိုခါဌာနဥပ္ပမမောင်လှကဒီလိုရှိပါလေခင်ဗျ။ဒီအသက်ခံရတဲ့သူကဒီညီပါနေတာ၃နှစ်လောက်ရှိပါပြီ။ဒါပေမဲ့စာပြီးကြောင်းလာတော့ကလေညပဲကြီးကြောင်းလာတာ။ပြီးတော့သူ့လုံးနဲ့သူရှုံနေတာ။လောကရဆရာကြီးမဟုတ်လားဗျာ။ပြီးတော့နေဦးလေးမကြာခဏခီးထွက်တယ်လို့အင်းကြီးသားကြီးတွေကပြောတယ်ဗျ။တခါလေထွက်ရင်လေတလောက်ကြာလေအဲ့လိုခီးထွက်ပြီဆိုရင်ညအခါမှာသူ့အင်ကြီးကမှောင်မင်းနေတာပဲသူပြန်ရောက်လာတော့မှပဲမိသေးပါလိမ့်ကျင်းတော့လေနောက်တော့ဘူးတဲ့ကလားကိုမိတော့လေသူ့ကိုတခါလန့်ခေါ်ပြီးဟိုအပေါက်ကလေးကစကားပြောတယ်တဲ့ညနာကိုမမြင်ရဘူးတဲ့ပြောတဲ့စကားကလေနောက်တော့နေတိုင်းလာဖို့ပတ်စံဒီမှာတင်ထားမယ်သူခီးသွားရင်ဒီတခါလေးပိတ်ထားမယ်ပို့เสียရမလို့သူပြန်လာရင်ပြန်ဖို့တဲ့အဲ့ဒါပဲပြောတယ်တင်းစာပို့တဲ့ကောင်လည်းခေါ်ပြီးစစ်ပြီးသူ့ကိုလည်းအဲ့တိုင်းပြောတယ်မြင်မှုတော့မဟုတ်ဘူးလို့ပြောလိုက်ပါတယ်။ဒုကာဥဟိုကြီးကမိတာဖတ်တဲ့စီးကိုမေးပြီးပြီလားလို့မေးလိုက်ပါတယ်။မေးပြီးပြီဗျ။ तू လည်းဒီတိုင်းပဲမိတာဆိုင်ကိုဒီပေါက်လေးတွေကထိုးပေးရတယ်။သူ့ကိုအင်ရှင်ကမင်းမဲမိတာဆောင်ပေးပါကွာ။မိုးမိုးပေးပူလီပေးပြီးခိုင်းတယ်။ तू ကလည်းအမင်းမိတာဆောင်ပေးရတယ်။ तू ကလည်းအင်ရှင်ကိုမြင်မှုတော့မဟုတ်ဘူး။သူ့စီကတော့လူရမယ်ရမိတာဆောင်ရတဲ့တော့ယူထားလိုက်သေးတယ်။ဓမ္မကြီးလို့သူကထာနာဦးမမောင်လာဟာမိသားဆောင်ရွက်ကိုထုတ်ပြပါလေ။ထိုအခါဥဟိုကြီးကမိသားဆောင်ရွက်ကိုဆွဲယူကြည့်ရှုပါလေ။
ကျွန်တော်လဲသူမီတာဆာရွက်ကိုဥဟိုကြီးရဲ့ပခုံးပေါ်ကကြော်ပြီးကြည့်မိပါလေဥဟိုကြီးဟာမီတာဆာရွက်ကိုပြန်ပြီးရင်ဒီမှာတော့နာမည်ကဥမြတာဆိုပါလားလို့ပြောလိုက်ရာဌာနကိုမောင်မောင်လာကဟမ်ပါလေဥမြတာအသက်ခံရတဲ့ကြောင်းကမ်းမှာအမှုဖွင့်ထားပါလေနွားလိုလာပို့တဲ့ကလားကတော့ခါတိုင်းအပေါက်မှာတင်ထားတဲ့ညာပတ်စံမတွေ့လို့တကားကိုတွန့်ဖွင့်ကြည့်ပြီးတကားပွင့်သွားတယ်တဲ့အဲ့လိုပွင့်သွားတယ်ဆိုရင်ပဲဟော်ရီကအလောင်းကြီးကိုအပြင်ကလှမ်းပြီးမြင်ရတယ်တဲ့ဒါနဲ့သူလည်းချက်ချင်းဓာတ်ကိုပြေးလာပြီးတိုင်တာပဲဘာဝေးပြည်တွေချုပ်ကတော့အဲ့ဒီဒူဝါလာကိုအချုပ်ထဲဖမ်းထည့်ထားလိုက်ကြပဲလို့ဂုံယူတော်လီတန်နဲ့ပြောလိုက်ပါလေဘယ်ဟုတ်မလဲကိုမောင်လာရင်နောက်တော့လူတွေကိုအချောင်းရှိမှာဓာတ်ကိုလာပြီးမတိုင်ရဲပဲဖြစ်ပေါ်မှာအောင်မယ်လို့ဦးဟိုကြီးကပြောလိုက်ပါလေအဲ့ဒါတော့မတတ်နိုင်ဘူးဗျာကျုပ်တို့အမြင်လုပ်တဲ့လူထုံးလူနည်းပဲတရားခံဖို့ကအရေးကြီးတာပါဗျာလို့ဦးမောင်လာကပြောလိုက်ပါလေဒူဝါကကိုအောင်မြင့်ကချုပ်ကတော့တရင်လာပို့တယ်သူကဘာဖမ်းနေတယ်လို့ပြောလိုက်ပါလေဖမ်းနေတော့ဖမ်းလာပေါ့ဗျာချုပ်အခုပြောနေတာကလည်းမဖမ်းရဘူးလို့ပြောနေတာမဟုတ်ပါဘူးမဖမ်းနေတဲ့သူကိုဖမ်းမိမှာဆိုလို့ပြောတာပါလို့ဦးဟိုကြီးကပြောလိုက်ပါလေထိုချိန်လိုက်ပင်ဆိုတော့ကိုစင်နာကပါဖြစ်နိုင်တဲ့လူသိနိုင်တဲ့သူဖမ်းထားတာမမဘူးဦးဟိုကြီးရဲ့ဖမ်းအောင်လည်းမကဘူးနည်းနည်းပွားပွားတော့ဌာနမှာအလုပ်လုပ်ဖို့လူချင်းလူသိမယ်လို့ပြောလိုက်ပါလေဟော်ဒီမှာတင်နေတဲ့သူကဒီအရှင်မဟုတ်ဘူး။ तू ကမြင်းကြီးကုန်းဒါမှမဟုတ်တင်ကန်းကျွတ်မှတ်မှာနေတဲ့သွားဆိုင်စီယာဖြစ်နေမယ်။သူ့နာမည်ကိုအနည်းစားဆုံးစဉ်းစားလို့ရတာကတော့ကျင်ဝင်ဒါမှမဟုတ်ကျင်ဝံဖြစ်နေမယ်။ तू ကဒီမှာနေတဲ့သူမဟုတ်ဘူး။မင်းညာကမှရှောက်လာပြီးဒီမှာအသက်ခံသွားတာ။သူ့ကိုတတ်သွားတဲ့သူကဒီမှာနေတဲ့အရှင်ပဲ။အဲ့ဒီလူကအရက်ငါးပေဆယ်လက်မှလောက်မြင့်နေမယ်။အသက်ခံတဲ့သူကတတ်တဲ့သူစီမှာပစ္စည်းတစ်ခုလာတောင်းတာဖြစ်နေမယ်။တက်တဲ့သူကဒီမာနေရဲ့အင်ရှင်ပဲဟော်ဒီတန်းကောင်ကြီးအင်ကြီးရဲ့အင်ရှင်ပဲစောင်းစင်မှာရှိတဲ့စောင်းတချို့နဲ့အတွင်းဘက်မှာ KB လို့ထိုးထားတဲ့လက်မှတ်ကိုတွေ့ရတယ်ဒီလူဟာမျက်မှန်နဲ့ဖြစ်ရှင်ဖြစ်နေမယ်သူဟာတမုတ်ဒီယာတွေကကျွန်းတွေပေါ်မှာအချိန်အတော်ကြာကြာနေဘူးတဲ့လူဖြစ်နေမယ်တချို့နေရာတွေမှာစာအုပ်ရဲ့အဖြူသားရေကန်ပေါ်မှာမစ္စတာဝစ်လို့လက်မှတ်ထိုးထားတာတွေ့ရတယ်ခေါ်အောင်လာတဲ့ပြည်စုံနဲ့သူနဲ့အတူဒီရင်ထဲမှာတခြားလူတယောက်လည်းရှိတယ်အောင်ပဲလို့စာမလင်းနေမောင်ကပြောလိုက်ရာဆုံတော့ကိုမင်းကထင်ရည်မလားလို့မေးလိုက်ပါလေဒီခါစာမလင်းနေမောင်ကကျုပ်ရဲ့ထင်ရည်ဆိုတာကခမရလို့ကိုယ်တိုင်ပြေးပြီးကြည့်တာတည်းတည်ကြလိမ့်မယ်ထင်တယ်ကိုမင်းရေလို့ပြောပြီးနေရင်ကျွန်ုပ်ဘက်ကိုလှည့်လိုက်တာကဲအိုက်ဘီဟော့ဟူဒုက္ခောက်လေးယူခဲ့သားပါဗျာလို့ဆိုသဖြင့်ကျွန်တော်လည်းဆုံတော့ကစာမလင်းနေမောင်ကြည့်တော့ဒုက္ခောက်ကိုတရင်စာဆက်ကိုဟောင်းနဲ့ပတ်ပြီးယူလာခဲ့ပါလေထို့နောက်စာမလင်းနေမောင်ဦးဟိုကြီးနဲ့ကျွန်တော်တို့ဟာတရွဲထွက်လာခဲ့ပါလေဌာနဝန်ဦးဟာဌာနသို့စပိတ်များနဲ့ပြန်သွားကြပါလေကိုစိန်နကိုတင်ဝင်းကိုအောင်မြင့်နဲ့မိလက်ပြန်ဆရာစင်တို့သားလျင်လူသေးလောင်းကြီးကိုဆက်လက်ပြီးအတူပါကမ္မထမ်းရှင်ရင်ကြံရိတ်ခဲ့ကြပါလေကျွန်တော်ဟာကားကိုဆက်လို့ပြီးတဲ့နောက်ဘယ်ဟိုမောင်လဲအိုက်စီလို့စာမလင်းနေမောင်ကိုမေးလိုက်ရာစာမလင်းနေမောင်ကချုပ်ခဲကိုမောင်မအိုက်ပြီလို့ပြောတဲ့ဖြင့်ကျွန်တော်လဲစာမလင်းနေမောင်နေထိုင်ရာ295ဘုံလင်းများစီကိုမော်တော်ကားကိုပေါက်တင်လာခဲ့ပါလေကျွန်တော်တို့ဟာစာမလင်းနေမောင်ရဲ့နေကိုရောက်ရှိခဲ့ကြပါလေအိမ်ကိုရောက်ရင်ရောက်ချင်းစာမလင်းနေမောင်ဟာ၎င်းရဲ့တပည့်ကလားလေးမူတူးကိုလက်ဖက်ရည်များမှာယူခိုင်းလိုက်ပါလေမူတူးလည်းအာရဝန္တာပြေးသွားပါလေထိုအခါစာမလင်းနေမောင်ကဟဲ့ချက်ကရချင်းနီထိုရာလို့လက်ဖက်ရည်မှာတကြားလျှော့ထည့်ရန်မှာကြလိုက်ပါလေထိုအခါဥဟိုကြီးကချင်းနီထိုရာမလုပ်ပါနဲ့ဗျာချူချူတောက်ချင်တယ်လို့ပြောလိုက်ပါလေအိမ်မှာတကြားရှိပါလေဥဟိုကြီးရဲ့ချူချူကြိုက်တော်လေးတကြားထက်ထိပ်ပြီးတောက်ပေါ်လို့စာမလင်းနေမောင်ကပြောလိုက်ပါလေကျွန်တော်မှမလဖက်ရီကိစ္စမှာဝင်ရောက်ပြောဆိုခြင်းမပြုဘဲစီးတံကိုထုတ်ခါစီးဖြည့်ရင်စီးတဆုံနဲ့ပိတ်နေပါလေစာမလင်းနေမောင်ဟာစီးကရက်ဘူးကိုထုတ်ပြီးစီးကရက်လက်ကိုနှိုက်ထုတ်ခါစီးကရက်ဘူးပေါ်၌တောက်တော့ခောက်ယူနေပါလေဒီခါဥဟိုကြီးကစာမလင်းနေမောင်ဟာအဲ့စီဒီတိုင်းဆိုလူသားမှုကပေါ်ယူပေါ့နော်လို့မေးလိုက်ပါလေစာမလင်းနေမောင်ကပြုံးပြီးကျုပ်ကဒီလောက်လဲအထင်မကြီးနဲ့ဦးလေးဦးဟိုကြီးရဲ့အလုံးလုံးစရာကြီးအများကြီးကြံသေးတယ်လို့ပြန်ပြီးပြောလိုက်ပါလေ။ဒါနဲ့ခမားကတေးတဲ့သူဟာမြင်းကြီးကုန်းနဲ့သင်္ကန်းကျွတ်မှာနေတယ်။တွားဆိုင်စီဟာကျင်စိန်သို့မဟုတ်ကျင်ဝံဖြစ်တယ်။တက်တာကအစိမ့်နဲ့တက်တာ။တက်တဲ့သူကမျက်မှန်အထူးကြီးတက်ထားတယ်။သူ့နာမည်ကကိုကြာဖို့ဖြစ်တယ်။အရက်မြင့်မြင့်ခေါ်အားပလာကောင်းတယ်လူတယောက်လဲဖြစ်တယ်လို့ခွန်ဂတိတွေကိုပြောခဲ့တယ်မလားလို့ဦးဟိုကြီးကပြန်ပြီးပြောလိုက်ပါလေ။ဟုတ်တယ်လေဗျာဒါပေမဲ့ဒီမှုကဒ
တော့ဒီုံနဲ့မရသေးဘူးဗျနောက်ထပ်လူတက်မှုတွေဖြစ်ခြင်းဖြစ်လေဦးမေဥဟူကြီးရဲ့လို့စာအိုက်ဘီရဲ့ကလထိုင်သားမှာနိုင်ငံမှာတွေ့ရတဲ့လမ်းလျှောက်ထုတ်ကောက်ပေါ့ဗျာလို့စာလင်းနေမောင်ကပြောလိုက်ပါတယ်ဒုဟာဥဟူကြီးဟာအခင်းဖြစ်ပွားရာတန်းကောင်ကြီးရိတ်သာအင်းကြီးစီကယူလာတဲ့ဒုကောက်ကိုဆွဲယူကြည့်ပြီးခေါင်းကိုခါရမ်းရဲ့ဒုကောက်ကဒုကောက်ပဲဗျာဘလို့များထူးရောက်လို့လေကိုနေမောင်ရဲ့လို့ပြောလိုက်ပါတယ်စာလင်းနေမောင်ဟာ secret ပြားကိုချွေရင်ကျုပ်ပြောမှုတွေမလားအကျိုးတရားကိုတွေ့ရင်သူနဲ့အတွဲညီမဲ့အကြောင်းတရားရှာပြီးဆက်ဆက်ကြည့်ဖို့ဆိုတာလေဟောဒီလမ်းလျှောက်တဲ့ဒုက္ခကိုတွေ့တော့လမ်းလျှောက်တဲ့နေရာမှာမပါမဖြစ်တဲ့ဖလက်ကိုဆက်ဆက်စဉ်းစားကြည့်တာပေါ့ IB ရာဥဟူကြီးရော IB ရောဟောဒီဒုက္ခကိုကြည့်ကြသမားထိတ်များပါတတ်ထားတဲ့ခြေကွန်းကလေးကတချမ်းစားပြီးပွန့်နေတာတွေ့လားအဲ့ဒီဒုက္ခပိုင်ရှင်ဟာအတော့ကိုလမ်းလျှောက်တဲ့လက္ခဏာပဲဒါပေမဲ့ဖလက်ရှင်ကဖလက်တွေသွားပြီးကြည့်တဲ့အခါမှာအင်းရှင်ဟာအတော့ကိုလမ်းလျှောက်နေတဲ့လက္ခဏာကိုတွေ့ရတယ်ဗျဒီထက်ပိုပြီးသိကြတာကတော့ခြေဝင်းကလေးထဲမှာကပ်နေတဲ့ရေကြီးကိုဓာတ်နဲ့ချစ်ပြီးထုတ်ကြည့်တယ်အထဲကမြင်းနီမုံတွေထွက်လာတယ်မြင်းနီကလည်းတခြားမြင်းနီမျိုးမဟုတ်ဘူးဗျရံုံမျိုးမှာဆိုရင်ဒီမြင်းကြီးရောင်မျိုးကမြင်းနီကုန်းနဲ့တင်ကန်းကျွန်းဘက်မှာပဲရှိတယ်အင်းရှင်ရဲ့ဖနက်စင်မှာရှိတဲ့ဖနက်တွေကိုကြည့်တဲ့အခါဖနက်ခွာမှာကပ်နေတဲ့မြင်းကြီးရောင်ကဒီရောင်နဲ့တူတာလုံးဝမတွေ့ရဘူးအဲ့တော့ဒုက္ခဟာအင်းရှင်ရဲ့ဒုက္ခလုံးဝမဖြစ်နိုင်ဘူးဧည့်သည်ရဲ့ဒုက္ခဖြစ်နေပြီဒီနေတာကလည်းအင်းရှင်မဖြစ်နိုင်ဘူးဧည့်သည်ပဲဖြစ်နေမယ်လို့စာပလင်းနေမောင်ကပြောလိုက်ရင်ဥဟူကြီးကဧည့်သည်ကလည်းဗျာဖနက်ကိုအင်းရှင်မှမချွတ်ပဲဘာဖြစ်လို့အိမ်ပြေးသွားပြီးချွတ်ထားရတာလို့လို့မြင်လိုက်ပါလေဒီချက်ကအရေးကြီးတဲ့ချက်ပေါ့ဥဟူကြီးရဲ့ဧည့်သည်ဟာအင်းရှင်ကကြီးကြီးနဲ့နဲ့ဖိတ်မှန်ကပြီလို့လာတဲ့ဧည့်သည်မျိုးမဟုတ်ဘူးဆိုတာထင်ရှားတာပေါ့ဒီလူကသူ့ဘလဲ့ချူထားတဲ့နေရာကနေအိမ်ရဲ့အပေါ်ထက်လာတာဆိုတွေ့ပြီးတက်ခဲ့တဲ့လက္ခဏာပဲလို့စာပလင်းနေမောင်ကပြောလိုက်ပါလေဒုက္ခကျွန်ုပ်ကလာတာဆိုကိုတွေ့ပြီးတက်တာတော့ဟုတ်ပါပြီဗျအဲ့လူအခါမျိုးမှာတော့အဲ့လူကဒုက္ခကိုမထားခင်ဘူးဆိုတာစဉ်းစားကြရပဲလို့ပြောလိုက်ရင်စာပလင်းနေမောင်ကဒီလောက်တောင်ဒုက္ခကိုဆွဲဆွဲလန်းလန်းဖြစ်နေတဲ့သူဆိုတာဘယ်လိုလူမျိုးဖြစ်မလဲဒုက္ခဆိုတဲ့ပစ္စည်းကဘာကိစ္စမှတုံးတာလဲလမ်းလျှောက်တဲ့ကိစ္စမှာတုံးတာမလားအဲ့ဒီလိုလမ်းလျှောက်တဲ့ကိစ္စမှာဒုက္ခမပိုင်ရင်မဖြစ်ကိုမဖြစ်တဲ့လူဆိုတာဘယ်လိုလူမျိုးလဲလို့ပြောလိုက်ပါလေဒုက္ခမပါပဲလမ်းလျှောက်လို့ဖြစ်တဲ့လူဆိုတာကျွန်တော်တို့ဘယ်မှာတဲ့လူဖြစ်မှာဘောလို့ကျွန်တော်ကပြန်ပြီးဖြေလိုက်ရင်ဇာပလင်းနေမောင်ကအစ်စ်ပေါ့ဗျာဒီလူကကျွန်တော်တို့ဘယ်မှာတန်တာမဟုတ်ဘူးဗျတစ်ဖက်ကအခြားတစ်ဖက်ကတလမလုံးနေနေတာခမရလို့တရားမကြည့်လို့ပါကြည့်ရင်တွေ့ပါတယ်လို့ပြောလိုက်ပါလေဒုက္ခဥဟူကြီးကဒီလိုကိုနေမောင်ရှင်းပြလိုက်တော့လေကျုပ်ကောင်းနေရှင်းသွားတာပဲနော်ရင်တော့လားကျုပ်ကောင်းထဲမှာတပုတ်ဦးနဲ့စာဘူးတော့နှစ်ခုပေါင်းပြီးအတိုက်ထည့်ထားသလိုပဲလို့ပြောလိုက်ရာကျွန်ုပ်နဲ့စာပလင်းနေမောင်တို့ဟာရီမောကြပါလေထို့တော့ကျွန်ုပ်ကဒီမာနေတဲ့သူကလူသက်သမားဖြစ်တယ်ဆိုတော့ရှင်းပါပြီဗျာမျက်မှန်အထူးကြီးတတ်ထားတယ်လို့ခမရဘာလို့ပြောနေတာလဲ IC ရဲ့လို့မေးလိုက်ရာစာပလင်းနေမောင်ကနိုင်ငံမှာကပ်ပြီးထောင်ထားတဲ့စာအုပ်စင်ကြီးကြီးဘီရိုကြီးတွေနဲ့အပြည့်ထည့်ထားတဲ့စောင့်ကြီးတွေကအောက်ထပ်မှာရောအပေါ်ထပ်မှာရောပြည့်နေတာပဲဒါလို့စာဖတ်တဲ့သူကမျက်စိမှုံရော့ပေါ့ဗျာမှုံတာမှနည်းနည်းလေးမှုံတာမဟုတ်ဘူးအတော့ကိုမှုံလိုက်မယ်ဗျအဲ့တော့မျက်မှန်အထူးကြီးတက်ထားတယ်လို့ဖြစ်နေမယ်ဒီချက်ကိုသဘောတူရလားလို့ပြန်ပြီးပြောလိုက်ပါလိမ့်အရက်ထောင်ထောင်မောင်းမောင်းခေါ်ရမလားကောင်းကောင်းဆိုတဲ့အချက်ကရောဗျာလို့ဦးဟိုကြီးကဝင်း၍မေးပြန်ပါလိမ့်အပေါ်ထပ်ကိုကျုပ်တက်ပြီးနေတာတော့ကကျေတရားပုံလေးရေးထားတဲ့အခန်းကနေပြီးလာတော်ဆောင်ကိုတက်တဲ့တကားပေါ်ကိုတွေ့တယ်ဗျအဲ့ဒီတကားပေါ်ကပွင့်နေတယ်ဒီတကားလောက်ထားပုံကလည်းအဆန့်မြတ်ဖွင့်နေတဲ့အခါမှာအပေါ်ကိုတွန့်နေပြီးဂလန်ထိုးရတယ်တိုးရောင်ကလေးလောကရထားတွေမှာတက်ထားတဲ့တကားမျိုးပေါ့ဗျာပိတ်ချင်တဲ့အခါမှာဂလန်ကိုဖြုတ်ပြီးတကားကိုအောက်ကိုဆွဲချရတယ်တကားကြီးကလည်းပြင်းလို့ရတယ်လှုပ်ထားတာလေးလိုက်တာမှလွန်ရောဗျာခေါ်အောင်လာမရှိတဲ့သူဆိုရင်ဒီတကားကိုနှစ်ရက်ထက်ပူပြီးအသုံးပြမှာမဟုတ်ဘူးဒါကြောင့်ဒီလူဟာဗလာကောင်းကောင်းလို့ပြောတာပြီးတော့တကားကိုကျုပ်လှမ်းပြီးကိုင်းကြည့်သေးတယ်ကျုပ်တော်ခြေပြားနဲ့နဲ့ထောက်ရတယ်ဗျအဲ့ဒီချက်ကိုခြေပြားထောက်မှာမှီးတယ်ကျုပ်ရက်ကငါးပြီဆယ်လက်မှာဆိုရင်ဒီလူက6ပြီလောက်ရှိနေပြီဒီအချက်ကထောင်ထောင်မောင်းမောင်းဆိုတဲ့ချက်ကိုပေါ်ပြတာပဲလို့စာပလင်းနေမောင်ကပြောလိုက်ရာဦးဝူကြီးကအခုလိုကိုနေမောင်ရှင်းပြတော့လေကျုပ်ကုန်းနဲ့ရှင်းသွားတာပဲလို့ရင်တော့လားကျောင်းရဲ့ခေါင်းတွေကိုတပုတ်ဦးရဲ့စာဘူးတော်တရဲ့ဇမင်းကြီးအထွေးတွေရဲ့ရောပြီးထည့်ထားတဲ့အတိုင်းပါပဲဗျာလို့ပြောဆိုကတဟာဟာရီမောနေပါလေ
ကျွန်တော်တို့လည်း၎င်းနယ်သူရေမောရပါတယ်ထို့နောက်စာမလင်းနေမောင်ကကျုပ်ကအဲ့ဒီတကားဘောက်ကနေပြီးလာသာဆောင်ကိုတက်သွားတယ်ဗျအဲ့ဒီလာသာဆောင်ကနေအောက်ကိုငုံကြည့်လိုက်တော့ဖဏတရံတွေ့ရတယ်အဲ့လိုတွေ့ရတယ်ဆိုရင်ပဲဒီလူဟာဒီကနေတွေ့တတ်တာဖြစ်ပါပဲလို့စဉ်းစားမိတယ်ဒါပေမဲ့အတော်လေးမြင်တယ်ဗျတိုးယုံကျွမ်းကျင်နေသူဆိုတော့တက်လို့ရမှာမဟုတ်ဘူးဒါနဲ့အပေါ်ရောက်လာသာဆောင်ကနေဖဏရှိတဲ့နေရာထိကျုပ်ကတွေ့ပြီးစဉ်းကြည့်တယ်အဲ့ဒီကနေပြန်ပြီးတက်ကြည့်တယ်တော်တော်လေးခက်ခဲကြီးတက်ရတယ်ဗျအဲ့တော့တည်တဲ့သူဟာအင်ရှင်ကိုတတ်ဖို့ဆိုပြီးအဲ့ဒီကနေတွေ့တက်လာတော့အမှန်ပဲဒီမှာစဉ်းစားစရာတစ်ချက်ရှိနေတယ်။သူတတ်ရမယ့်လူဟာဘလကောင်းကောင်းအရက်ထောင်းတော့မောင်းမောင်းဆိုတာသိပါရဲ့နဲ့ခြေထောက်တစ်ဖက်ထွန်လင်းထွန်လင်းသွားတဲ့လူပလန်လေးကအိမ်ရင်းကိုမရမကဝန်လာတယ်ဆိုတဲ့အချက်ပဲ။သူဟာဘယ်နည်းနဲ့မှထောင်းတော့မောင်းမောင်းလူကြီးကိုတတ်ဖို့နိုင်မှာမဟုတ်ဘူး။ဒါကိုရေးရေးဝန်ကြီးဝန်လာတယ်ဆိုတော့ဘာကိုဖော်ပြနေတယ်ဆိုတော့ထောင်းတော်မောင်မောင်လူကြီးကိုနိုင်နေလက်လက်ကသူ့မှာပါလာတယ်ဆိုတာထင်ရှားတာဘောလို့ပြောလိုက်နေရင်ဥက္ကဝကြီးကဒီဒုက္ခကိုပြောတာလားလို့ပြောလိုက်ပါတယ်ဒီဒုက္ခလုံးလေဘယ်ရလိမ့်မလဲဥက္ကဝကြီးရဲ့ချော်လုံးမျိုးတစ်လက်လက်တော့ပါလာလိမ့်မယ်လို့စာမင်းနဲ့မောင်ကပြောလိုက်ပါတယ်သူကကျွန်တော်ကစီးတယ်ကမိကျွမ်းသွားသောစီးတာများကိုခောက်ချရင်တတ်မယ်ဟာပဲဗျာဘာကြောင့်များခက်ခဲကြီးအိမ်ထဲဝင်နေရတာတော့ချန်လေးအစင်းရင်ချောင်းပြီးတနက်နေ့ပြစ်လိုက်ပြီးတာပဲဥစ္စာလို့ပြောလိုက်ရစားပလင်းနေမောင်ကတတ်ယုံတတ်တတ်ဆိုရင်တော့ IB ပြောသလိုဖြစ်နေတာပေါ့ဗျာဒါပေမဲ့ဒီလူကတတ်ယုံတတ်တတ်လာတာမဟုတ်ဘူးဗျာတခြားအပေးယူကိစ္စတခုရှိနေလိမ့်မယ်ဗျာအဲ့ဒါကြောင့် IB ပြောသလိုဒီနေရာကနေချောင်းပြီးတနက်နေ့ချင်းရမယ်သူလိုချင်တာကိုတောင်းရမယ်လို့ပြောလိုက်ပါတယ်ဒုက္ခဥက္ကကြီးကကဲဗျာအိမ်ထဲကိုရောက်ပြီးတနက်နေ့လည်းချင်းထားပြီးဘယ်လိုကြောင့်သူကတည်သွားတာလဲလို့မေးလိုက်ပါတယ်မနာဝဥကြီးရေတိတ်ပြီးမင်းတဲ့မင်းဝင်ပါဗျာဒီလိုဗျာဒီလိုကအေးအေးကိုရောက်အောင်ဝင်လာပြီးသူတက်ရမယ်သူကိုအပေါ်ထက်မှာရှာကြည့်တယ်အပေါ်ထက်မှာမရှိတဲ့အခါအောက်ထက်ကိုဆင်းလာတယ်အောက်ထက်ကိုလည်းရောက်ရောခိုးလို့ကသူကတနက်နေ့ချိန်ပြီးအကြက်ကင်တာပေါ့ဗျာအဲ့ဒီအခါမှာသူ့ရဲ့ငယ်ရိတ်တဲ့ကိုအစိတ်များတဲ့စင်ကလာပြီးမှန်လာပါဗျာလို့စာမင်းနေမောင်ကပြောလိုက်ပါလေဒုက္ခဥကြီးရောကျွန်ုပ်ပါထိတ်ထိတ်ပြပြဖြစ်ရဲ့နေပါဦးဗျာတရနေချင်တဲ့သူကသူ့ငယ်လေးကိုဘလို့လို့ပြီးအစိမ်းများနဲ့ပြစ်လိုက်တာတော့လို့မေးလိုက်ပါလေတနက်နေ့အချိန်ခံထားရတဲ့သူကဘလို့လို့ပြီးမြားနဲ့ပြစ်နေမှာတော့မြတ်တခြားတယောက်ကဝင်ပြီးပြစ်ပြီးမှဖြစ်တော့မှာပေါ့မြားမှန်တဲ့နေရာကလေးငယ်လေးမှာဆိုတော့ပြစ်တဲ့သူကအပေါ်ကပြစ်တာဖြစ်နေမယ်လို့စာပလင်းနဲ့မောင်ကပြောလိုက်ပါလေဘလို့များဒီချက်ကိုခမသိရတာလေလို့ဦးအိုကြီးကမေးလိုက်ပါလေတင်နေတာကဒဏ်ရာမရှိဘဲတွားကြီးဖြဲပြီးတင်နေပုံမြင်ကလေးကအစိတ်ဆိုတာကြုတ်တည်ပါတယ်ဗျာဒါပေမဲ့ဘလို့လှုပ်ပြီးမှဒီလူကိုအစိတ်တိုက်ပြီးတတ်တာမဖြစ်နိုင်ဘူးဗျာအစိတ်ပါလေမြားနဲ့ပြစ်တာဖြစ်မယ်လို့တွေးမိတယ်အစိတ်များပါလေကြီးရင်မြင်ရမှာပေါ့ဗျာမြားကိုမမြင်ရကလေးကအလွန်သေးတယ်မြားဖြစ်ရမယ်အလွန်သေးတယ်မြားဆိုတာတခြားနည်းနဲ့ပြစ်လို့မရဘူးဗျာပြောင်းနေမှုတာမျိုးပဲဖြစ်နေမယ်လို့စဉ်းစားမိတယ်တခြားနေရာမှာမြားကိုကြည့်လို့မမြင်တာနဲ့ဇမင်ထဲမှာရှိပါပဲဆိုပြီးဘီးနဲ့ဖိကြည့်တာဗျကဲအိုက်ဘီးကျုပ်ပြီးလိုက်တယ်မြားလေးပြသမ်းပါအောင်ဗျာလို့စာမင်းနဲ့မောင်ကပြောသဖြင့်ကျွန်တော်လဲတန်မှုလေးမှာထည့်ပြီးတင်ထားတယ်မြားလေးကိုထုတ်ပြလိုက်ပါလေတီတီလီပါလားဒါလေးနဲ့လူတယောက်တီတာကိုတော့အံ့ဩစရာပဲလို့ဦးအိုကြီးကပြောလိုက်ပါလေဒီမြားမျိုးကဖင်မှာမှွန်မွေးလို့ငှက်တောင်လို့တတ်ထားရလေဗျဒါမှလေနဲ့မှုလိုက်ရင်မြားကခွက်ခနဲ့ထွက်တော့မှာပေါ့ဒါပေမဲ့ဒီမှာတော့ငှက်မွေးမပါဘူးကြက်ဖင်ကိုနည်းနည်းလေးဖွာထားတာတခုပဲလို့စားပလင်းနေမောင်ကပြောလိုက်ပါလေဒီလိုချိန်မှာပဲကလားလေးမူတူမှားခဲ့တဲ့လက်ဖိတ်နဲ့မုံများရောက်လာတဲ့ဖြင့်ကျွန်တော်တို့လည်းစားတော်ရင်အမှုကြောင်းဆက်လက်ပြောဆိုကြပါလေကျွန်တော်ဟာလက်ဖိတ်ကိုမော့ချလိုက်ပြီးတော့ဗစက်ကိုလက်တော့ပွားတဲ့တုံရင်စားပလင်းနေမောင်ဟာအရှိတီးရည်ဒီမှာအမှုရတဲ့ကောင်းတို့ရတယ်ကောင်းတယ်နေနေတာရှိသေးတယ်တော့လို့အရင်ကြံနေရချာတော်တော်ကြာစားနေမောင်ဟာလက်ဖက်ရည်ပကံကိုအောက်ကိုချာရင်ဒါကတော့ပါဟောဒီမှာကြည်စမ်းပါလို့ဆိုတာဒုက္ခောက်ရဲ့လက်ကန်နဲ့ဒုဒ္ဒံဆက်ထားသောနေရာစကြောင်းများတွင်မောင်ချာတာဥစ္စာနဲ့ချစ်လိုက်လေရာဖြူဖြူမုတ်အနေငယ်ကြာလာပါလေထို့နောက်ဒုက္ခောက်ထိရှိကြီးခွင်အထံသားမှာရှိသောဒုံနဲ့ကြီးခွင်ထိဆက်နေတဲ့နေရာကိုလေမောင်ချာတာနဲ့ချစ်ချပြပြန်ပါလေအထက်ကအတိုင်းဖြူဖြူမှုများကြလာပြန်ပါလေကြောက်မှုတွေပဲလို့ဥက္ကူကြီးကပြောလိုက်ပါလေဟုတ်တယ်ဥက္ကူကြီး
ဒီလိုကြောက်မှုမျိုးတွေကိုဘယ်နေရာမှာခင်ဗျားတွေ့ဘူးလဲလို့ဆောင်းလင်းနေမောင်ကမေးလိုက်ပါတယ်ဆေးအုံမှာတွေ့ဘူးလေဗျခြေကျိုးလက်ကျိုးတွေကိုပတ်တီးစီပြီးအပေါ်ကအုံမေးတာလေဗျာပီအိုဘီကနေခေါ်တယ်မလားလို့ဦးဘိုးကြီးကပြန်ပြောလိုက်ပါတယ်မှန်ပါတယ်ဗျာဆေးအုံမှာသုံးတဲ့ပီအိုဘီပါပဲ plaster of paris လို့ခေါ်တဲ့ကြောက်မှုတွေပဲလို့ဆောင်းလင်းနေမောင်ကပြောလိုက်နေရင်ဦးဘိုးကြီးကဒါဖြင့်တီးတဲ့သူကဆေးအုံနဲ့ပတ်သက်တဲ့သူဘောလို့မေးလိုက်ပါတယ်ဆေးုံနဲ့ပတ်သက်တယ်လို့ယူလိုက်ရင်အတွေ့အထားကြီးလမ်းချော်သွားလိမ့်မယ်ဗျဆေးုံကပစ္စည်းတစ်ခုနဲ့ပတ်သက်တယ်လို့ပဲထားလိုက်ပါဗျာဟော်ဒီလက်ကင်နဲ့ဒုံနဲ့ဆက်ထားတဲ့နေရာမှာရှိတဲ့ဂွန်းလေးရဲ့ဟော်ဒီတက်သားမှာထွင်းပြီးထည့်ထားတဲ့ KW ဆိုတဲ့စလုံးလေးရဲ့ဟာဘာနဲ့လှုပ်ထားတာလဲလို့စာပလင်းနဲ့မောင်ကမေးသဖြင့်ကျွန်တော်လည်းဒုတ်ကောက်ကိုဆွဲယူကကြည့်ပြီးနေရင်ဒံဟုတ်ဒံခွက်လုပ်တဲ့ဒံစားဖြစ်မယ်ဗျလို့ပြောလိုက်ရာစာပလင်းနဲ့မောင်ကမဟုတ်ဘူးဗျဒန်စဆိုရင်ဒီလောက်မပြောင်းဘူးပြီးတော့မယုံရင်ဟောဟူပေါ်မှာဗရားထည့်ထားတဲ့ပလင်းရှိတယ်ဗရားနဲ့ပွက်ကြည့်လိုက်ဒန်သာဆိုရင်ဗရားကိုစားပြလိုက်ရည်လို့ပြောသဖြင့်ဥက္ကူကြီးဟာဗရားကိုယူပြီးထိုးရဘော်ကိုတွ့ကြည့်လေရညီတို့များထူးခြားခြင်းမရှိကြောင်းတွေ့ရပါလေထို့ကြောင့်ဥက္ကူကြီးကငွေလည်းမဖြစ်နိုင်ဘူးအိုးတိပြီတိပြီပလက်တီနမ်ဖြစ်နိုင်မယ်လို့ပြောလိုက်ပါတယ်ဟုတ်တယ်ဥက္ကူကြီးပလက်တီနမ်ပဲပလက်တီနမ်ဆိုတာရွှေပြူပေါ့ဗျာဥရောပတိုက်သူတွေတော့နှက်တတ်ကြပါလေကျုပ်တို့မြန်မာမျိုးစုတွေတော့တိတ်သဘောမကျကြဘူးဗျကြက်လေထားပါတော့ပလက်တီနမ်ကိုဘယ်လုပ်ငန်းမှာသုံးတာပြူးဘူးလေလို့စာပလင်းနဲ့မောင်ကမေးလိုက်ပါလေကျုပ်တွေ့ဘူးလားတော့တွားတူလုပ်တဲ့နေရာမှာအတုံးဆုံးပေါ့ဗျာဆိုးဆိုးကဒုကောက်မှာတွေ့ရတဲ့ပလာစတာကြောက်မှုတွေကအံမုံလုံးတဲ့အခါမှာသုံးတာဗျဒါကြောင့်ဒုကောက်ပန်းရှင်ကတွားဆိုင်စီရဖြစ်လိမ့်မယ်လို့ကျုပ်ပြောတာပဲလို့ရှင်းပြလိုက်ပါလေအခုလိုကိုနေမောင်ရှင်းပြတော့လေကျုပ်ကောင်းနေမှာတပုတ်ဦးရဲ့စာဦးရောင်းတဲ့ရဲ့စံချီတွေ့ရဲ့ဟော်ဒီဒုကောက်ကြီးရဲ့ထွေးလုံးရစ်ပက်ကြီးကိုဖြစ်နေတော့တာပဲဗျာလို့ဥက္ကူကြီးကပြောဆိုညီမောင်းနေပါလေတောဆိတ်စီယာကသူ့ရဲ့ဒုကောက်အဆက်နေရာကိုခံအောင်ဆိုပြီးပလာစာကျောင်းမှုဖြိုထားတာတွေကိုလက်ကင်နဲ့ဒုတ်ဆွတ်ခံပြီးမှတုတ်ခဲ့တယ်ကြေးကွင်းဆွတ်တဲ့အခါမှာလေကျောင်းမှုတွေအသုံးပြုခဲ့သေးတာပေါ့ပြီးတော့အနားမှာအလွယ်တွေ့တဲ့ပလက်တီနမ်စာလေးတွေကိုဂွင်းကလေးလုပ်ပြီးလက်ကန်ရဲ့ဒုံးနဲ့ဆက်တဲ့နေရာမှာပတ်တယ်ဗျာပြီးတော့ KW ဆိုတဲ့စလုံးလေးကိုထိုးထားရရင်ကောင်းမလားပဲဆိုပြီးပလက်တီနမ်စာကိုစလုံးပုံလေးဖြတ်တစ်သားတွေပြုတ်လိုက်တယ်ဗျာအဲ့လိုအမှတ်မထင်လုပ်ခဲ့တာလေးတွေကသူ့အကြောင်းကိုခေစီတွင်းကပြောပြနေသလိုဖြစ်ကုန်တော့တာပေါ့လို့စာပလင်းနဲ့မောင်ကပြောလိုက်ကြီးရာဥက္ကူကြီးကအဲ့ဒီစကားကခမားဖို့တော့မှန်နေကျုပ်တို့ဖို့တော့ဒီတော့ကောင်ပြင်သူပိုင်တဲ့တခြားပစ္စည်းတရာစံတော့ချပြလေသူ့အကြောင်းမပြောနိုင်ဘူးဗျတီလည်းမသိဘူးလို့ပြောလိုက်ပါလေဒီခါကျွန်တော်ကလေအရှိကိုနေမောတီတဲ့သူတော့တီပါပြီဗျာတတ်တဲ့သူကိုလည်းတီပြီဗျာဒါတော့အမှုကမပြီးသေးဘူးဆိုတာဘာကြောင့်လဲဗျာလို့နေလိုက်ပါလေစားပလင်းနေမောင်ကကျုပ်တို့ကတရားခံကိုသာတီသေးတာဗျာမီသေးတာမဟုတ်ဘူးအဲ့လိုမမိခင်မှာကိုပဲဒီတရားခံတွေကလူသက်မှုတွေထပ်ပြီးကျူးလွန်ရင်ကျူးလွန်ကြအောင်မယ်လို့ပြောလိုက်ပါလေထိုအချိန်မှာပင်အင်ရှိသူမော်တော်ကားစီးလာ၍ရပ်ပြီးရွှေသွားကိုအောင်မြင့်ဆင်လာပါလေ၎င်းရွှေသွားကိုအောင်မြင့်ဟာပြိုးပြိုးပြက်ပြက်နိုင်သော၎င်းရဲ့သွားများကိုပေါ်အောင်ပါဇက်ကိုဖြဲလျက်ဒီမှာစားပွဲနေပါ၏ဒီဒီခါတော့ခမည်းတော်ကျူးလူကလက်ဥသွားပြီမျိုးလူသက်သမားကိုအခုပဲဖမ်းပြီးအချုပ်ထဲထည့်ခဲ့ပြီလို့လှမ်းကြီးပြောလိုက်ပါလေဒီခါစားပွဲနေပါကခမည်းတော်ဖမ်းခဲ့တဲ့သူဆိုတာမြင်တယ်သမားမဟုတ်လားလို့ပြန်ပြီးမေးလိုက်ရာရွှေသွားကိုအောင်မြင့်ဟာဖြဲထားတဲ့သူ့ရဲ့ပါဇက်ကိုတက်တာအဖုံးပိတ်လိုက်တဲ့ကဲ့သို့ဂွာခနဲပိတ်လိုက်ပြီးစားပွဲနေပါရဲ့မျက်နှာကိုမမြင်ဘူးလို့သူကဲ့သို့ကြောင်တိကြောင်လောင်ကြည့်နေပါလေထို့နောက်ဟုတ်ပါလေမြင်တယ်သမားပါပဲလို့ရွှေသွားကိုအောင်မြင့်ကပြောလိုက်နေရင်တယောက်တည်းတော့မဟုတ်နိုင်ဘူးမိဘတယောက်ကိုလည်းဖမ်းခဲ့သေးတယ်မလားလို့စားပွဲနေပါကထပ်၍မေးလိုက်ပါလေထို့ကရွှေသွားကိုအောင်မြင့်ဟာမဖြေရင်ဖြေခြင်းနဲ့လို့ဆိုလိုက်ပါလေထို့နောက်အဆက်ပြေသဘောနဲ့ဒီမှာစားပွဲနေပါစဉ်းစားရခြင်းခမည်းနဲ့ကျုပ်နဲ့တူတယ်ထားအောင်တရားခံဖမ်းတဲ့နေရာမှာကျုပ်ကပို့ပြီးလက်မြန်နဲ့လို့ဆိုရမှာပေါ့လို့ဆိုတာခြာကနေလှည့်ပြီးကားပေါ်ပြန်တက်သွားပါလေစားပွဲနေမောင်ကမူရွှေသွားကိုအောင်မြင့်တို့ကားထွက်သွားတာကိုမေးမောကြည့်ရှင်ရင်ပလက်အဖွဲ့မှာဒီလိုလူမျိုးတွေရောက်နေတာတော့ပြည်သူလူထုအတွက်ဒုက္ခပါပဲမဆိုင်တဲ့လူတွေအတော့ကိုနှစ်နာကုန်ကြတော့မယ်လို့စင်မချမ်းသာသောလေသံနဲ့ညှဉ်းညူလိုက်ပါလေဒုက္ခဥဟူကြီးကဓမ္မကိုနေမောင်ရဲ့ခမည်း
ဟိုလူပြောလိုက်တာကတော့တန်းကနေနေတာပဲခမရတို့ဖမ်းထားတာမင်းလဲသမားတယောက်မဟုတ်လားမိန်းမတယောက်တော့ပါရင်ပါအောင်မယ်ဆိုတာလေအဲ့ဒါဘာလို့မြင်းနေရှင်းပြသမအောင်လို့မေးလိုက်ပါလေဒါလူပါဗျာအခင်းဖြစ်သွားတယ်တန်းကောင်ကြီးအင်းကြီးနားမှာမင်းလဲလာပြီးရက်တဲ့ဘိန်းရတခုတွေ့တယ်ဗျမင်းလဲဘော်ကခြံထဲဘက်ကိုဥတီပြီးရှောက်သွားတဲ့မိန်းမတယောက်ရဲ့ခြေရနဲ့ယောက်ျားတယောက်ရဲ့ခြေရနဲ့တွေ့တယ်ဒါလေးကိုကြည့်ပြီးသူတို့ကတရားခံဆိုပြီးဖမ်းလိုက်တာပါဗျာ။ခြံသေးဘက်ကိုဝင်လို့လုံပြီးမှခြေအားတစ်ခုစလုံးပြန်လှည့်သွားတယ်ဗျာလို့စာမလင်းနေမောင်ကပြောလိုက်ရာဥက္ကဝကြီးကအဲ့ဒါဘာသဘောလဲဗျာလို့မေးလိုက်ပါလေ။ကျုပ်ထင်ပြောရင်တော့ဈေးပေါ်တဲ့ဇိမ်မဲတူနဲ့မြင်းလဲသမားဖြစ်ပါလိမ့်မယ်ဗျာ။ဒီရင်ကလူကလည်းမကြာခဏကြီးထွက်နေတယ်ဆိုတော့ခြံကြီးကအဆောက်မရှိဘဲလစ်နေတယ်မလား။အဲ့လိုလူမျိုးတွေတို့ကနေရာကောင်းပေါ့ဗျာ။ဒါပေမဲ့အိမ်ထဲကလူရိတ်လူရုံလည်းမြင်ရောမဖြစ်ချင်ဘူးဆိုပြီးတို့ရတို့ပြန်လှည့်သွားကြတာပါလို့စာပလင်းနေမောင်ကပြောလိုက်ရာဥက္ကူကြီးကခမရရှင်းပြလိုက်တော့လေသူ့ဟာနဲ့သူရှင်းသွားတာပဲဗျဒါနဲ့ဒီမောင်ကအိုက်စီရဲ့တရားခံကိုဘရော့ဖမ်းလိုက်ပါလေလို့မေးလိုက်ပါလေကျုပ်မနှက်ပြန်ခီးထွက်အောင်မယ်လို့စာပလင်းနေမောင်ကပြောလိုက်ရာဘယ်ဟိုသွားမှာလဲလို့ကျွန်တော်ကမေးလိုက်မိပါလေရှမ်းပြည်ကိုသွားမယ်ဗျာတိတ်မကြပါဘူးဟိုမှာကျုပ်ကနက်ခတ်ပညာသင်ပြီးတဲ့ကျုပ်ရဲ့စီကဥကျော်စိန်ထုံးအောင်ဆိုတော့ကောင်းကောင်းနေမကောင်းရှာဘူးလေဗျမသွားလို့မဖြစ်ဘူးတိတ်မကြပါဘူးဗျာပြန်လာနဲ့တရားခံတွေကိုကြုတ်ခန့်ပြပါမယ်လို့စာမလင်းနေမောင်ကပြောလိုက်ပါတော့လေကျွန်တော်ရဲ့မိတ်ဆွေကြီးစာမလင်းနေမောင်ဟာ CID မှာအမှုများရှုပ်ထွေးနေတဲ့ကြားကပင်ရှမ်းပြည်ကိုအလဲပတ်ထွက်သွားပါလေကျွန်တော်နဲ့ဦးအိုကြီးမှလည်းစာမလင်းနေမောင်ဘာမှလဲလို့စွန်တော်မင်းကြီးမေးလာမှကိုတွေးပြီးပူပန်မိပါလေကျွန်တော်တို့အနေနဲ့ဘကိုးနှလုံးမြိုင်လူသားမှုကိုလည်းတရားခံမပေါ်နိုင်သေးဒီရားနဲ့ဂျိုးကောင်ကလူသက်မှုကထက်ယူဖြစ်ပေါ်ပြပါလေထိုဂျိုးကောင်လူသက်မှုကိုလည်းမခေါ်နိုင်သေးဘူးထို့ကြောင့်ကျွန်တော်ဟာမစ္စတာဂရီဘင်ခေါ်၍စူဘူးချင်းမောင်မောင်ကိုကြောက်နေလျက်ရှိနေပါလေစာပလင်းနေမောင်ထွက်သွားစီမှာလေတပတ်ခန့်မြင်ရှိပြီဖြစ်ရာပြန်၍ရောက်မရောက်သိရန်အတွက်၎င်းနေထိုင်ရာ295ဘိုးလင်းကန်းကိုမော်တော်ကားနဲ့ထွက်လာခဲ့ပါလေလမ်းမှာလက်ကိုလွှဲပြီးဟန်ပါပါလမ်းလျှောက်နေတဲ့ဦးဟိုကြီးကိုပါတွေ့သဖြင့်ယောဆရာကြီးမလုပ်နေတာလေလို့ကျွန်တော်ကနှမ်းမိလိုက်ရာ၎င်းကဂျော်နီဝေါကာလုပ်နေတာလေလို့ပြန်ပြီးဖြေပါလေ။ဒါဗျာကိုနေမောင်ပြန်ရောက်တယ်မရောက်ဘူးသိအောင်သူ့ရင်သွားကြည့်အောင်လို့ကျွန်တော်ကခေါ်လိုက်ရာဦးဟိုကြီးကကောင်းပါပဲလို့ဆိုပြီးကားပေါ်ကိုတက်လာပါလေ။ကျွန်တော်လည်းကားကိုအရှင်မြင်းစွာမောင်းနေခဲ့သည်ဖြစ်ရာများမကြာမီ၌ပင်295ဘိုးလင်းလမ်းကိုရောက်ရှိခဲ့ကြပါလေ။ကျွန်တော်တို့လည်းကားပေါ်ကဆင်းပြီးကိုနေမောင်ရဲ့အခန်းကိုတက်သွားကြရာကျွန်တော်တို့ရဲ့မိတ်ဆွေကြီးစာပလင်းနေမောင်ဟာလွန်စွာပိန်နေပြီးလွန်စွာမှာလေဝဲချောက်ချောက်နိုင်လာတယ်ခွေးဝဲစားတကောင်ကိုသမင်းကျွေနေကြောင်းတွေ့ရပါလေအရှိဘယ်မှာပြောက်တာလဲလို့ကျွန်တော်ကမေးလိုက်ရာကိုနေမောင်ကအခုလေးနေမယ်ဗျဒီကောင်စာနေလို့သမင်းဝယ်ပြီးကျွေနေတာလို့ပြန်ပြီးဖြေပါလေခမရမွေးမလို့လားခမရခွေးကလည်းခွေးဝဲစားပါလားဗျာမွေးခြင်းလဲခွေးမျိုးကောင်းလေးမွေးစားမှာချုပ်ရှာပေးပါမယ်ဒီကောင်ဝယ်ရဝယ်လာတာလေဝယ်ဖို့လုံမဖြစ်ပါဘူးဘယ်ကောက်လာတာလဲလို့ဥက္ကူကြီးကမေးလိုက်ပါလေဟုတ်ပါရဲ့ဗျာအိုက်စီခွေးကမနှိပ်ပါဘူးလွှတ်လိုက်စမ်းပါခွေးကောင်းကောင်းတော့ကျုပ်ဝယ်ပေးပါမယ်လို့ကျွန်တော်ကပါပြောလိုက်ရာစာပလင်းနေမောင်ကလှုပ်တော့မလှုပ်ပြရစင်းနေဗျာကျုပ်မှသူ့အတွက်အတော့ကိုလှုပ်ရှုပ်ခဲ့ရတာသူ့ကိုလိုချင်တာနဲ့ရထားကိုရန်ကုန်ထိမရှိပဲမကိုးမှအဆင်ပြေသူ့ကိုယူခဲ့ရတာဗျာကျုပ်တယောက်တည်းဆိုရင်မရသေးဘူးကျုပ်မိတ်ဆွေဆရာဖြီးဆိုတဲ့သူဖမ်းပြီးလို့ရခဲ့တာလို့ပြန်ပြီးပြောလိုက်ပါလေခမရခွေးကအိမ်ဆုံးမွေးရအောင်ကလည်းချိနေနဲ့အလှမွေးရအောင်ကလည်းဝဲစားဘယ်နေရာမှအသုံးမကျပါဘူးဗျာလို့ဦးဟိုကြီးကပြောလိုက်ရာစာမလင်းနေမောင်ကဒီကောင်အသုံးကျပုံလေးတွေ့ရပါလိမ့်မယ်ဗျာဟုရတာပြန်ပြီးပြောပါလေသူကကျွန်တော်ကဓာရီထားလိုက်ပါတော့ဂျိုးကောင်လူသားမှုကိစ္စတရားခံမှမို့နီးစပ်ပြီလားလို့မေးလိုက်ရာစာမလင်းနေမောင်ကအစ်စ်ပဲ IB ကျုပ်လည်းအဲ့ဒီမှုတွေမေ့နေလိုက်တာလို့ပြောလိုက်ပါလေအမလေးဗျာအဲ့ဒီအမှုတွေမေ့နေတယ်ဟလားကျို့တို့မှဖြစ်တရားခံမမိသေးလို့ဘယ်တော်မြမစ္စတာဂရီဘင်ခေါ်မလဲဆိုပြီးစိတ်ပူနေရတာအဲ့လိုတော့မပြောဘူးဗျာလို့ဦးဟိုကြီးကပြောလိုက်ပါလေဒီလိုလို့ဗျာဂျိုးကအခင်းဖြစ်သွားတယ်တန်းကောင်ကြီးအင်းကြီးကိုတစ်ခေါက်လောက်သွားပြီးကြည့်ရင်သေးတယ်ဗျာလို့စာပလင်းနေမောင်ကပြောလိုက်ပါလေကြည့်ရင်လိုက်ဖို့မယ်လေဗျာကျို့တို့ကမော်တော်ကားပါသားပဲလို့ကျွန်တော်ကပြောလိုက်ပါလေအေးဗျာအခုပဲကြည့်ကျင်တယ်လို့ဆိုကစောင်းလင်းနေမောင်ဟာတိုင်မာချိန်ထားတဲ့ကိုင်းကြီးကိုယူပြီးဝက်လိုက်ပါလေထို့နောက်လာတွားစုလို့ဆိုက
ကျက်တရင်မရှိတော့သူ့ရဲ့ခွေးဝဲသားကိုပွေ့လိုက်ပါလေခမရခွေးဝဲသားဘာလို့မလို့လဲထားခဲ့စားပါဗျာလို့ဥဝကြီးကစိတ်ပြတ်သောလေသာနဲ့ပြောလိုက်ပါလေကျိုးမရှိရင်ဒီကောင်အော်နေပါဗျကောင်းကောင်းမနေဘူးလို့စာမလင်းနေမောင်ကပြန်ပြီးပြောတာအခန်းတကားကိုတော့ခက်ပြီးကားပေါ်ကိုတက်ပါလေ၎င်းရဲ့ခွေးဝဲသားကြီးလည်းပါလာခဲ့ပါလေထိုကြီးကမူဥဝကြီးကမော်တော်ကားမောင်းပါလေစာမလင်းနေမောင်ဟာရေခဲတော်စီးရတဲ့မိန်းကဒဇွန်တစ်ခုကိုစဉ်းစားရင်လိုက်ပါလာပါလေ၎င်းရဲ့ခွေးဝဲသားကမူတကယ်ငြိမ်ကြီးနေပါလေဒီကောင်အတုံးဝင်နေနေရဆိုတာဒီလိုတကယ်ငြိမ်အော်ရာကိုပြောတာလားနားညိလိုက်တာဗျာကိုနင်းမောင်တို့လို့လိုက်ရင်အဆန်းကြီးပဲလို့ဥဝကြီးကပြောလိုက်ပါလေစာမင်းနင်းမောင်ကမူဒဇွန်တရားပြန်လဲပြောဆိုခြင်းမပြုဘဲစဉ်းစားယူတာလိုက်တာခဲ့ပါလေညမကြာမီလိုက်ပင်ကျွန်တော်တို့ရဲ့ကားလေးဟာဂျိုကုန်းအခင်းဖြစ်ပေါ်ရာအင်ကြီးကိုရောက်ရှိခဲ့ပါလေကျွန်တော်တို့လည်းကားပေါ်ကဆင်းကြပါလေစာမင်းနင်းမောင်ဟာခွေးဝဲသားကိုပွေ့၍ဆက်လာပြီးတော့လူနဲ့ခြံတကားကိုဖွင့်ကခွေးကလေးအားလွှတ်ပေးလိုက်ပါလေခွေးကလေးဟာအမိကလေးနဲ့ပြီးအင်ကြီးရဲ့ကိုပြေးသွားကဟောင်းနေပါလေထိုအခါစာမင်းနင်းမောင်ဟာခွေးနောက်ကိုပြေးပြီးလိုက်သွားပြီးအင်တကားကိုပါတော့လူဖြင့်ဖွင့်၍ပြေးလိုက်ပြန်ပါလေခွေးကလေးဟာအာရဝန္တာပြေးပြီးဝင်သွားပြီးကျမ်းမြင်မှာအနက်ခံကလှေကားပေါ်ပြေးတက်တော့ပါလေကိုနေမောင်လည်းလိုက်ပြီးတက်သွားပါလေကိုနေမောင်တော့ကကျွန်တော်တို့လည်းလိုက်ပါသွားကြပါလေအပေါ်တော့ကိုရောက်တော့ခါခွေးဝဲသားကလေးကဟိုဒီပြေးလို့အနက်ခံပြီးကျမ်းမြင်ကိုကုတ်ချနေပါလေထိုခါဆောင်းလေးနဲ့မောင်ဟာကျမ်းမြင်ကိုခင်းရတဲ့ကိုစိုးကိုလှန်လိုက်ရာကျမ်းမြင်အံမိုးတကားကိုတွေ့ရပါလေထိုခါကိုနေမောင်ဟာအံမိုးတကားကိုဖွက်လိုက်ရာအပေါ်နဲ့အောက်ထက်ကျမ်းမောင်ဟွက်၍လှူထားသောခက်ခိုးဝက်ကလေးကိုတွေ့ရပါလေဆင်းရဲလေကားလေးလည်းရှိပါလေခွေးကလေးဟာထိုလေကားကနေအထက်ခိုးစီကိုပြေးပြီးဆင်းတော့ပါလေကျွန်တော်တို့လည်း၎င်းရဲ့နောက်ကလိုက်ကြပါလေခွေးကလေးဟာအဝတ်တစ်ထည်ကိုလမ်းပြီးဟောင်းရကြောက်စားမင်းနဲ့မောင်ကထိုအဝတ်ကိုဆွဲယူကြည့်ရှုရာထမိန်ဟောင်းတစ်ထည်ဖြစ်ကြောင်းတွေ့ရပါလေထို့နောက်ကိုနေမောင်ဟာကျမ်းမြင်မောင်ကတစုံတစ်ခုကိုကောက်ယူပြီးကျွန်တော်ရဲ့လက်ဝါးပေါ်တင်ပေးလိုက်ခြင်းကြည့်လိုက်ရာမှုတ်ပြောင်းပြင်ဖုတ်ရတဲ့အစိတ်ဆူးများလေးတစ်ချောင်းကိုတွေ့ရပါလေထို့နောက်ကိုနေမောင်ဟာပေါ်လုံးနိုင်မှာဆိုင်နေတဲ့အစိတ်ဆူးလေးနှစ်ဆူးကိုနှုတ်ရပြေးလိုက်ပြန်ပါလေပြီးရင်လက်တွေဆက်ထလာဗျဟောဒီမှာလာကြည့်ဒီအပေါက်ကနေပြောင်းနေမှုလိုက်တာလို့ဆိုကစာမင်းနဲ့မောင်ဟာအထက်ခိုးကနေအောက်ကိုမြင်ရတဲ့နေရာကိုပြလိုက်ပါလေထို့နောက်စာမင်းနဲ့မောင်ဟာခွေးလေးကိုပွေပြီးတွားကြစို့လို့ဆိုကအောက်ထက်ကိုဆင်းပါလေကျွန်တော်တို့လည်း၎င်းရဲ့နောက်ကနေလိုက်ခဲ့ကြပါလေထို့နောက်ကိုနေမောင်ဟာအင်ကြီးရဲ့တကားကို၎င်းခြံဝင်းတကားကို၎င်းပြန်၍တော့ခတ်ပြီးကားပေါ်ကိုတက်ခါကြုံမောင်းမယ်လို့ဆိုပြီးမော်တော်ကားကိုမောင်းပါလေဘယ်လိုလဲအရှိခမရအနေနဲ့ဘလူတဲလုံစားတွေထပ်ပြီးတွေ့ရမိတယ်လို့ဥဝကြီးကမေးလိုက်ပါလေအမှုကပြီးသွားပါပြီနောက်ဆုံးခေါ်တာကတော့ဟော်ဒီခွေးဝဲသားလေးပါပဲလို့ကိုနေမောင်ကပြောလိုက်ပါလေဒီကြီးတော့ကျုပ်တို့ညံမမီဘူးဗျရှင်းပြစမ်းပါဦးလို့ဥဝကြီးကမေးလိုက်ပါလေဒီခွေးဝဲသားလေးကိုခမရတို့မမှတ်မိကြဘူးလားလို့ကိုနေမောင်ကမေးလိုက်ပါလေဟင်းမမှတ်မိပါဗျာလို့ကျွန်တော်ကပြန်ဖြေလိုက်ပါလေဥဝကြီးကလည်းကျုံနဲ့ကျောင်းလေးဘက်မှာမဟုတ်တာဗျာ။ဘာဖြစ်လို့ဒီခွေးကိုမှတ်မိရမှာတုံးလို့ပြောလိုက်ပါလေ။ဘကိုးမှာလူသက်မှုဖြစ်တဲ့အိမ်ဝင်းတွေကိုဝင်သွားတော့ချုပ်ကိုဟောင်းတဲ့ခွေးဝဲသားလေးတကောင်ကိုခင်ဗျားတို့မှတ်မိကြအောင်ပါဗောလို့ကိုနေမောင်ကပြောလိုက်မှပဲကျွန်တော်တို့ဟာထိုခွေးကိုမှတ်မိကြပါလေ။မှတ်မိပြီဗျို့ကောင်းကောင်းမှတ်မိပြီလို့ဦးကိုကြီးကပြောပါလေ။ခင်ဗျားတွေကျောင်းလေးဘက်ဖြစ်လို့မှတ်မိတာလားလို့ကိုနေမောင်ကပြန်လည်နောက်ပြောင်လိုက်ပါလေ။เจ้าหนีไปဖြစ်လို့မှတ်မိတာမဟုတ်ဘူးယူခမည်းကဝချမ်းများနဲ့ဒီခွေးကိုလိုက်ရဲလို့မှတ်မိတာလို့ဥဟိုကြီးကပြန်ပြောလိုက်ပါလေအဲ့လိုကလိုက်ရဲတာအလကားလိုက်ရဲတာမဟုတ်ဘူးဗျဒီခွေးကလေးပြေးเสียရမရှိရင်ခြံဝင်းပြင်ဘက်ကိုထွက်ပြေးမယ်အဲ့လိုထွက်ပြေးပြင်းရင်ခြံဝင်းလေးကိုအဝင်ထွက်လို့ဒီခွေးတို့ဘက်ကိုတိရမယ်ဆိုပြီးလိုက်ရဲတာဗျလို့ဝန်ထဲမောင်ကပြောပြပါလေဒလိုလားဒီကြီးတော့ညံမမီပါဘူးဗျလို့ဥဟိုကြီးကပြောလိုက်ပြန်ပါလေချဲလေးကိုကျုပ်တို့ဝင်သွားတော့ခွေးလေးကဟောင်းတော်ဘူးဗျဒီတော့ဒီအိမ်ဟာညပဲဆိုရင်အပြင်လူကတ်လို့မလွယ်ဘူးဆိုတာသတိထားမိတယ်အဲ့တော့ဒီလိုဟောင်းတတ်တဲ့ခွေးရှိပါရဲ့အိမ်လေးကိုရအောင်ဝင်နေသူဆိုတာဘယ်သူဖြစ်နိုင်လဲဒီခွေးနဲ့ရင်းနေတဲ့ဒီခွေးကတည်နေတဲ့လူဖြစ်ရမယ်ဆိုတာစဉ်းစားမိတယ်ဒါနဲ့ခွေးကိုလိုက်ပြီးရိုက်ရင်ခြံရဲ့နောက်ပိုင်းခွေးတို့ဘောင်တော်ကိုရောက်တော့အဲ့ဒီမှာခြေရနှမျိုးကိုတွေ့ရတယ်တမျိုးကမိမတယောက်ရဲ့ချီးရတမျိုးကယောက်ျားတယောက်ရဲ့ချီးရမိမကခွေးတို့ဘောက်ကနေရှူပြီးဝင်လာတဲ့လက္ခဏာပဲယောက်ျားကတော့ခြံစည်းကိုကြော်တက်ခဲ့ဟန်ရှိတယ်
အဲ့ဒီလေကလူသားသမားကနှစ်ယောက်ဆိုတာချုပ်ရိမ့်မိပြီးသားပါဗျာပြီးတော့ဂျိုကုန်းကတက်တာလေဘကူးကအဆက်ဖေးဗျဘကူးကဆက်တည်းကိုခင်ဦးနဲ့မဆိုင်ကိုတက်သွားတယ်နှစ်ယောက်ပဲဗျလို့ကိုနေမောင်ကရှင်းပြပါတယ်ဘလူဆိုတော့လေခရီးခွေဝဲကတဲပြီးအသုံးဝင်တာကိုဗျလို့ဦးဝူကြီးကပြောလိုက်ပါတယ်ထို့တော့ကိုနေမောင်ဟာကျွန်တော်တို့မြင်းနေရကိုဖြင်းရင်ကားကိုမောင်းခဲ့ရာ195ဘုံလင်းလုံးကိုရောက်လျင်ခွေဝဲစားအိမ်ထဲကိုလွှတ်လိုက်ပါလေပြီးရင်အန်ဆွေးတွေက6လုံးမျိုးကိုထုတ်ပြီးကြည်စံများကိုစစ်ဆေးကခါးကြမှာထိုးလိုက်ပါလေဘယ်လိုလဲအရှင်တရားခံပြီးတော့မှလားလို့ကျွန်တော်ကမေးလိုက်ရာကိုနေမောင်ကခဏလေးဆောင်ပါဆောင်ရဲ့လက်ဖက်ရည်တောက်ကြတာဘောလို့စူကအနည်းရှိလက်ဖက်ရည်ဆိုင်မှာလက်ဖက်ရည်မှာပြီးကျွန်တော်တို့ဟာတိုက်ကြွေးပါလေကျွန်တော်တို့ဟာလက်ဖက်ရည်တောင်းရဲ့စကားပြောနေကြပါလေထိုးချိန်မှာပင်တောသားကြီးတယောက်ဟာအိမ်မော်ကိုတက်လာပြီးကိုနေမောင်ဟာဆရာကိုနေမောင်ဆက်လီထွက်တော့မယ်ခလီသမားတွေလည်းအသင့်ဖြစ်ပြီလို့ပြောလိုက်ပါလေဂျိုသာကိုနေမောင်ဟာထိုင်ရကဆက်ခနဲ့ထားလိုက်ပြီးကဲအိုက်ပြီးတော့တွားကြစို့လို့ဆိုလိုက်ပါလေထို့နောက်ကျွန်တော်တို့ဟာထိုးတော်သားကြီးရဲ့နောက်ကိုလိုက်သွားကြပါလေကားရသေးကိုရောက်တဲ့အခါကိုနေမောင်ဟာမော်တော်ဘုတ်လေးတစ်စီးကိုပုတ်ပြတ်ထားလိုက်ပါလေထို့နောက်ကျွန်တော်တို့ဟာမော်တော်ဘုတ်နဲ့ရန်ကုန်မြစ်ကိုဖြတ်ပြီးဂျောင်းညူဂျောင်းချမ်းများကိုကြွေကြည့်တဲ့အခါပတ်စီပလစ်နဲ့ခီးဆက်ဖြစ်ကြရာနောက်နေ့မနေ့မိုးလင်းကန်ကြီးမှာမော်တော်ဟာချောင်းရိုးလေးတစ်ခုတည်းဝင်သွားပြီးတဲ့နောက်ချောင်းကောပြီးရေတင်နေတဲ့နေရာမှာရောက်ရက်လိုက်ကြပါလေအချင်းဟာနောက်တနေ့ဝီလီဝင်းလင်းမဲရောက်နေပြီဖြစ်ပါလေအမလေးဗျာမော်တော်စီးနေရတာမနေ့နေ့တည်းကစီးနေရတာအခုမှပဲဒီနေရာရောက်တော့လေလောက်ပါဦးမိတ်ဆွေကြီးရလို့ကျွန်တော်တို့အားလာရောက်ခေါ်တော့တောသားကြီးကိုမိလိုက်ပါလေလမ်းမှာကဆက်လဲပြက်သေးတယ်ဗျာချောင်းမပြီးဝင်လာလေရှိသေးတယ်အချင်းကိုတော့မတွက်ပါနဲ့တော့ဗျာလို့တောသားကြီးကပြောလိုက်ပါလေ။ခါပါတော့ဗျာမတွက်နဲ့ဆိုတော့မတွက်ပါဘူး။ညစာလေခုထိမစားရသေးဘူး။နောက်တနေ့တော့မိုးလင်းနေပြီ။ကျုပ်ဘလောက်စားနေသလဲဆိုရင်နောက်တနေ့ရီတွင်းကျုပ်ပါဇက်ထဲတစ်ခုခုမထည့်ရရင်ကျုပ်ဝယ်ထဲကဦးရီကပါဇက်ကထွက်ပြီးသူတို့ဘာသာထွက်ပြီးအစာရှာကြနေပြီ။ဒါနဲ့နေစမ်းမအောင်ဗျာ။အခုရောက်နေတာဘယ်နေရာလဲလို့ဦးဦးကြီးကမေးလိုက်ပါလေ။အခုရောက်နေတာဘယင်းကုန်းလို့ခေါ်တယ်။ပြန်လေကန်းစားလေလို့တော်သားကြီးကပြောလိုက်ပါလေ။အိုးရွာလေးကတည်တည်လေးနဲ့ဇီးကြီးကကြီးလာနေတာဗျ။တုံတုံမျိုးမတော်တော့ကြီးရဲ့ဇီးမျိုးမရှိဘူးနော်လို့ဥပ္ပဝကြီးကပြောလိုက်ပါလေ။ဒီရက်သားကြီးကတော့ဒီဇီးကြီးကိုတောရွှေတကုံလို့ခေါ်ကြတယ်ဗျ။ရွာကတော့တငင်းကုန်းရွာဟောဟိုမှာတွေ့ရတဲ့ဘုန်းကြီးကျောင်းကတငင်းကုန်းဘုန်းကြီးကျောင်းပေါ့။တငင်းကုန်းဘုန်းကြီးဆိုတာဘီရင်လုံးမှန်နေဗျလို့တော်သားကြီးကပြောလိုက်ပါလေ။ဒုက္ခဥပ္ပိုလ်ကြီးကစာမင်းနဲ့မောင်ဟာကိုနေမောင်ရချုပ်ကိုဘယ်ခေါ်လာတာလဲဗျာလို့မေးလိုက်ပါလေစာမင်းနဲ့မောင်လေမော်တော်ဘော်ကနေပြီးချောင်းကမစီကိုခုံ၍တက်လိုက်ပြီဖြစ်ပါလေကျွန်တော်ရဲ့ဥပ္ပိုလ်ကြီးလဲချောင်းကမကိုတွေ၍တက်ရပါလေစာမင်းနဲ့မောင်ဟာယွာနီကိုခတ်တုတ်တုတ်ပြေး၍ခတ်သွားပါလေယွာနီကိုရောက်ရင်ချေရန်ရှင်အင်ကြီးတိမ်မမိမတယောက်နဲ့ယောက်ျားတယောက်ဟာကွင်းမက်ကိုဆင်း၍ပြေးပါလေမိမရဲ့လက်မှာချောင်းလုံးမြက်လက်ကင်ထားတော်ကိုလည်းတွေ့ရပါလေယောက်ျားရဲ့လက်ထဲမှာမူလွန်စွာရှည်လျားတဲ့တန်တို့ကြီးချောင်းကင်ထားတာတွေ့ရပါလေကျွန်တော်တို့လည်း၎င်းတို့နောက်ကပြေးလိုက်သွားကြပါလေများမကြာမီနိုင်မှာပင်တစ်ဖက်ကန်းကိုမမြင်ရသောပင်လယ်ကြီးနဲ့တကွလှိုင်းခွေးခွေးကြီးများကိုတွေ့ရပါလေပင်လယ်ကန်းဆက်တနေရာမှာမူဆက်လီကြီးတစ်စီးရပ်ထားတာတွေ့လိုက်ရပါလေထိုဆက်လီရဲ့နှပေးနိုင်လေမိုးပေါ်မှာကျဲတလုံးဟူသောဆေးဖြူနဲ့ရည်ထားတဲ့စလုံးကြီးများကိုတွေ့ရပါလေထပ်ပြေးသွားသောမိမနဲ့ယောက်ျားတို့ဟာပင်လယ်ကန်းဆက်မှာရပ်ထားတဲ့မော်တော်ဘုတ်လေးတစ်စီးပေါ်ပြေးပြီးတက်သွားကြပါလေ။မလန်းမကန်းကိုကျွန်တော်တို့ရောက်ရှိသွားတဲ့အခါ၌မူထိုမော်တော်ဘုတ်လေးဟာကန်းကခွာ၍ထွက်သွားပါလေ။ထိုအခါဆောင်းလင်းနေမော်ဟာကန်းဆက်မှာရပ်ထားတဲ့တခြားမော်တော်ဘုတ်လေးတစ်စီးစီကိုခြေကုန်တုပ်၍ပြေးသဖြင့်ကျွန်တော်တို့လည်းနောက်ကနေအပြေးလိုက်ခဲ့ရပါလေ။ဥက္ကဝကြီးမှမူသူ့ရဲ့ကိုလုံးကြီးကိုကြိုးစားတဲကပြေးလိုက်ရှာပါလေ။ကျွန်တော်တို့အားလုံးမော်တော်ဘုတ်ပေါ်ကိုရောက်သွားတဲ့အခါဆောင်းလင်းနေမောင်ဟာမော်တော်ဘုတ်ကိုသူကိုယ်တိုင်မောင်းနေပြီးထွက်ပြေးသွားတဲ့မော်တော်ဘုတ်ကိုလိုက်ပါလေ။ရှေ့ကပြေးသွားသောမော်တော်ဘုတ်ပေါ်ကယောက်ျားကြီးဟာတန်တို့ကြီးကိုကင်ပြီးကျွန်တော်တို့အားအံကျိတ်ခါလှည့်ကြည့်ပါလေ။အမဟိုလူကတန်တို့ကြီးတကိုင်းနေနဲ့ကျုပ်တို့ကိုအခဲမကြီးတဲ့မျက်နှာနဲ့ကြည့်နေပါလားလို့သူ့ကိုယ်ကြီးကပြောလိုက်ရာကျွန်တော်ကတန်တို့မဟုတ်ဘူးဗျ။ပိုင်လုံးကြီးလို့ပြောပါလေ။ဒုက္ခကိုနေမောင်ကတန်တို့လည်းမဟုတ်ဘူးပိုက်လုံးလည်းမဟုတ်ဘူးအဲ့ဒါသေမင်းလို့ခေါ်တယ်ဂျုံကအင်ကြီးထဲမှာသွားဆိုင်စီကပြုတ်တည်တာအဲ့ဒီလက်နဲ့ပဲအဲ့ဒါမှုတ်ပြောင်းလို့ခေါ်တယ်ဖြိလိုက်တာနဲ့အသက်ထွက်မှုသာပြင်မိတော့လို့ပြောလိုက်ပါလေ
ကျွန်တော်တို့မော်တော်လေး၎င်းတို့နဲ့ဝါတရိုက်တသားလောက်စီကိုမိလာပြီဖြစ်ပါလေထိုကအရှိရာလူကြီးဟာကျွန်တော်တို့ဘက်ကိုလှည့်ပြီးမှုတ်ပြောင်းနေခြင်းကမှုတ်လိုက်ပါလေဒိုင်းရဲအတန်နဲ့အတူခွေးကနေထိုလူကြီးရဲ့မှုတ်ပြောင်းတဲ့ထက်စာပလင်းနေမော်ရဲ့တနက်ကကြည်စံကစက္ကန့်ပိုင်းမှာဆိုးရီထွက်သွားသည်ဖြစ်ရာထိုလူကြီးရဲ့လက်မောင်းကိုကြည်စံဟာအရင်မှန်လိုက်ပါလေထို့ကြောင့်၎င်းမှုတ်ထုတ်လိုက်တဲ့မြားဟာစာပလင်းနေမော်ကိုလွဲချော်သွားပါလေထိုလိုလွဲချော်သွားတော့လေထိုအစိမ်းများဟာဥဟိုကြီးရဲ့နှစ်ဖူးတဲတွေကိုလာ၍မှန်သည်ဖြစ်ရာဥဟိုကြီးဟာတေဟုတလုံးနဲ့အော်ပြီးရဲကြတော့ပါလေထိုကစာပလင်းနေမော်ဟာ၎င်းရဲ့အိတ်သေးကပလင်းလေးလုံးကိုထုတ်ပြီးဥဟိုကြီးရဲ့နှစ်ဖူးတဲတွေမြားဆူရနေရာကိုပလင်းတွေကအေးများလောင်းချလိုက်ပြီးမြားတံကိုရုပ်ခနဲ့ဆွဲလုံလိုက်ပါလေထိုကဥဟိုကြီးကကျုံမိမကိုကြည့်ပြီးသားပြောလိုက်ကြပါတော့ဗျာလို့မျက်လုံးလေးကလေးကလေးနဲ့ပြောလိုက်ပါလေကျောစီမှာဟော်လီအစိတ်ဖြည့်စည်းပလင်းလေးမပါခဲ့တော့ခမရဒီစကားတော့ပြောရင်မရဘူးဥဟိုကြီးအခုတော့ခမရမသေးတော့ပါဘူးအစိတ်ကြီးလေးရေဖြစ်သွားပါပြီလို့စာပလင်းနဲ့မောင်ကပြောလိုက်မှပဲဥဟိုကြီးဟာအားရဝမ်းသာခုန်ထလိုက်ပါအဲ့လေအလေအားမဟုတ်ဘူးကျွန်တော်တို့လေရှေ့ကမော်တော်ကိုလှမ်းပြီးကြည့်လိုက်ရာရှေ့ကမော်တော်ဟာတလေလေဖြစ်နေပါလေခုန်လူတနက်မှန်တော့ပဲ့ကိုကောင်းကောင်းမထိနိုင်တော့ဘူးလို့ကျွန်တော်ကပြောလိုက်ရာဘုန်းနေမောင်ကတတိတော်ထားပြီခေါ်ရွာလည်းကျမတနက်လဲရှိတယ်မလားပြည့်နေအောင်မယ်လို့ပြောလိုက်စင်ပါပင်ဒိုင်းကနေတလက်တန်တစ်ချက်ကြားလိုက်ရပြီးကြီးစံဟာကျွန်တို့ရဲ့မော်တော်မိုးကိုလာပြီးထိမှန်ပါလေဒူကာစားပလင်းနဲ့မော်ဟာထိုမော်တော်ရဲ့ဝမ်းပိုက်ကိုတလက်နဲ့လက်ချက်ပြစ်လိုက်ပါလေကျွန်တို့ရဲ့မော်တော်လေးအနည်းကိုရောက်ရှိတော့ပါလေထိုအချိန်၌ထိုမော်တော်ဘောကယောက်ျားကြီးဟာဆက်ကူလူကြီးတစ်ထုပ်ကို၎င်းမော်တော်မှာပါရှိတဲ့ချင်းပလောက်ကြီးနဲ့ပူးချီပြီးခွင်လည်တဲ့ပြစ်ချလိုက်ပါလေဒူကာဥဟိုကြီးကဟုတ်မှာဟုတ်မှာဟိုလူပြစ်ချလိုက်ပြီလို့ဘာကြီးလည်းမသိဘူးလို့ဟောလိုက်ပါလေဒူခါစားပလင်းနဲ့မောင်ကပြစ်ချနေတာကြာပါပြီဟာဒါကြီးတို့လူတွေတည်တာများလာပါပြီလို့ပြောလိုက်ပြီးရင်ထိုမော်တော်အားကျွန်တို့ရဲ့မော်တော်ဦးနဲ့ခတ်ဖြော့ဖြော့ကလေးဝင်၍စောင့်တာမော်တော်တော်သို့လွှားကနေခုန်တက်လိုက်ပြီးအမျိုးသမီးရဲ့လက်ထဲကတနက်ကိုစက်ခနဲ့ဆွဲယူလိုက်ခါမမင်စင်ငင်ငင်လေးထိုင်နေပါဓမ္မကိုကြဖို့အေးအေးစီစီဥပဒေနဲ့မျက်နှာချင်းဆိုင်ပါခမရပြေးလို့မလွတ်တော့ပါဘူးကျုပ်စားပလင်းနေမောင်ရဲ့လို့ပြောလိုက်ရဒူလူကြီးဟာစားပလင်းနေမောင်ကတည်တည်ချာချာချစ်လိုက်ပြီးမသိလို့ပါဗျာကျုပ်ကိုကျုပ်ဆရာကြီးပရိုဖက်ဆာဒေါက်တာစီခွားကမှားဘူးပါလေစားပလင်းနေမောင်နဲ့တွေ့ရင်မလွတ်နိုင်ဘူးတဲ့ကြိုက်တယ်လို့ပြုပါတော့ဗျာလို့ပြောပြီးအဖမ်းခံလိုက်ပါလေထိုအခါစားပလင်းနေမောင်ဟာမော်တော်နှစ်ဆင့်အားလက်ခုပ်ကုန်းရော်ဘက်ကိုမောင်းနေစီပြီးကျွန်တော်တို့နဲ့ပါလာတဲ့တော်သားကြီးအားကဲကိုစံပြီးနိုင်ဝရင်စာဝတ်တော့ဖို့လေးစီမံခဲ့ပါဦးဗျာဒီကနေရန်ကုန်တိုက်ရိုက်ပြန်မယ်လို့ပြောလိုက်ရာကိုစာဖီဆိုတော့ဒေါသကြီးဟာစစ်ခရယာတန်ကိုကြားတဲ့စင်မြင့်ကဲ့သို့မော်တော်ဘော်ကဆင့်ပြီးကစုံဆိုင်သာပြေးပါတော့လေများမကြမီနိုင်ပင်ကောင်းချင်းမောငါးယောစနီများကိုချင်းတော်ကြီးနဲ့ထည့်ပြီးယူလာပါလေခုနေများလဖိချူလေးတော့လေကောင်းမယ်ဗျာလို့ကိုင်းမောင်ကပြောလိုက်ရာဒေါသကြီးကိုစာဖီကအဘူဟာနဲ့ဆရာရေတော့ဆိုပြီးလက်ဖက်ရည်ချိုမရဘူးများမှတ်နေလားပါခဲ့ပါရဲ့ဗျာဆရာကြိုက်တယ်မှန်းသိလို့ဖုန်းကြီးเจ้าကိုသွားပြီးစုံစမ်းတော့မြို့ဝလာပြီးလှူထားတဲ့လို့စီလို့စင်းတကြအချူကြောင့်စုံအောင်ရှိတယ်နဲ့ဖြော်ယူခဲ့ပါရဲ့ဗျာကျုပ်ဖြော်ရင်ညံ့နေမှာဆိုလို့မြို့လူပြည်ဆိုင်မှာအဖြော်သမားလုပ်ခဲ့တဲ့ကပ္ပိယကိုဖြော်ခိုင်းခဲ့တာပါလို့ပြောလိုက်ရာကိုနေမောင်ကခမည်းတော်အလိုက်တည်လူမျိုးနဲ့ဆိုရင်အဝီရီသွားရင်တော့ခက်ပြော်ပြော်ကြီးသွားပေါ်မှာရေကိုစံဖေးရေလို့ပြောလိုက်ပါလေထို့နောက်ကိုစံဖေးကမော်တော်မောင်းပါလေကျွန်တော်တို့ဟာလက်ဖက်ရည်မုံနဲ့ငါးကြော်များကိုမိန်ဆက်စွာစားကြပါလေကျွန်တော်တို့ဆူရလိုက်တရားခံကိုကြဝတ်နဲ့မမေစေတို့ပါပါဝင်ပါလေကိုနေမောင်ဟာကိုကြဝတ်ရဲ့လက်ကဒဏ်ရာကိုပတ်သီးစီပေးပါလေဒုက္ခကိုကြဝတ်ကဘယ်လိုများသဲလုံစားရသလဲစားပလင်းနေမောင်ရေလို့မေးလိုက်ရာကိုနေမောင်ကမမေစေမော်တော်ကနေကျောင်းထဲကိုကျသွားတယ်ဆိုတဲ့နေရာကိုကျုပ်ရောက်ခဲ့ပြီးပါပြီ။တောင်ကြီးအတက်လာပြီ။အဲ့ဒီတောင်အောင်ကိုလည်းကျုပ်ရောက်ခဲ့ပြီးပြီ။ခမရတို့နေသွားတယ်။တစ်လုံးအင်ကြီးကိုလည်းရောက်ခဲ့ပြီးပြီ။ကုချာဘွေးရဲ့။ခမရတို့အဖြစ်ကတော့စမ်းပါပြီလေဗျာ။အဲ့တော့ကျုပ်ကပြောတာထက်ခမရတို့ကဖြောင့်ရက်ပြီးပို့ပြီးကောင်းတာပေါ့ဗျာလို့ဆိုလိုက်ရာတရားခံကုချာဘွေးကပြောရမှာအရှိကြီးပဲဗျာလို့ဆိုကဖြောင့်ရက်ပေးပါလေ။ကျွန်တော်လည်းအသင်ပါလာသောဆောင်ရွက်ပိုင်းကလေးများနဲ့ကိုကြဖို့ပြောတာများကို၎င်းမမေစေပြောတာများကို၎င်းလိုက်လံရည်မှတ်ခဲ့ပါလေ၎င်းတို့ပြောပြသောအကြောင်းအရာများဟာလွန်စွာမှပင်စိတ်ဝင်စားဖို့ရာကောင်းလာပါလေထို့ကြောင့်ကျွန်တော်ဟာအချို့နေရာများကို
မရေးမိသည်များပင်ရှိနေ၍ကိုကြဘုအားပြန်၍မေးယူရပါလေ။ဤသို့နှင့်ပင်ပြင်းရင်ညီဝေရန်ကောင်းသောခီးကိုပြင်းရင်ညီဝေခြင်းမရှိဘဲပြန်ခဲ့ရပါလေ။ရန်ကုန်ကိုရောက်တဲ့အခါကိုလင်းမောင်ဟာတရားခဏ်များအားဆွန်တော်မင်းကြီးမစ္စတာဂရီပင်ထံသို့အံ့ထန်လိုက်ရာမစ္စတာဂရီပင်ကပင်ကိုကြဘုအားမောင်မင်းဘလောက်ပဲလျှို့ဝှက်ပြီးတတ်သက်မောင်မင်းမလွတ်နိုင်ဘူး။ကျွန်ုပ်တို့ CID မှာစာပလင်းနဲ့မောင်ရှိတယ်လို့ပြောလိုက်ရာဥဟိုကြီးဟာစိတ်ကိုမထိနိုင်ပဲတအားကိုရီမောလိုက်မိပါတယ်ကျွန်တော်တို့ဟာလူသက်တရားခံများဖြစ်ကြကုန်သောကိုကြဘွန့်နဲ့မမေစေရွေရဲ့ထွက်ဆိုချက်အသေးစိတ်ကိုရေးသားမှတ်တမ်းတင်ခဲ့ရပါတယ်၎င်းတို့ကျူးလွန်ခဲ့သောပြစ်မှုများမှာလည်းလွန်စွာစိတ်ဝင်စားဖို့ရာကောင်းပါတယ်ထို့ထက်၎င်းတို့ရဲ့နောက်ကျောင်းအဖြစ်အပျက်များကပို၍ပင်စိတ်ဝင်စားဖို့ရာကောင်းလာပါတယ်သင်ခန်းစာယူဝေရာလည်းကောင်းလာပါတယ်ထို့ကြောင့်တရားခံထုတ်ဆိုချက်များကိုရုံးတော်မှာတင်သွင်းတဲ့အတိုင်းမူရင်းတိုင်းတင်ပြလို့ဆိုလေရုံးစာရင်းနှီးဟာများများအစအစဖတ်ရှုရသောအခါ၌ဖတ်ရသူဖို့ပြည်ညီငွေပေါ်ရာကောင်းလာပါလေ။ပရိသတ်များအားတရားခံထုတ်ဆိုချက်များကိုဝတ္ထုသဖွယ်ရေးသားတင်ပြလိုက်ရပါလေ။တနေ့တစ်နေ့ဆန်းဆန်းသတိကြီးဦးမြူဟာ၎င်းရဲ့တူရဲသောသမီးဖြစ်သူမတ်မဲစေကလေးအားအရေးကြီးသောစကားပြောရင်ရှိသည်လို့ဆိုကအနည်းကိုခေါ်ယူလိုက်ပါလေ။လွန်စွာလိမ္မာလာသောသမီးကလေးမက်မဲစေကလေး။ဘာလဲပြပြဘာပြောစရာရှိလို့လဲလို့တီတီတရာပြောဆိုပြီးဖခင်ကြီးမှလာထိုင်ပါလေ။ဒီလိုသမီးရဲ့အဖေခုပြောမယ်စကားကသိပြီးအရေးကြီးတယ်သမီး။သမီးရဲ့မိခင်ဟာသမီးလေးရှစ်နှစ်အရွယ်မှာပဲဆုံးမတော်ရှာတယ်မလား။အဲ့လိုကဆိုရင်အဖေကိုနောက်ရင်တော်ပြုမိတ်ဆွေတွေကရောမကင်းရမကင်းကြောင်းတွေကရောအများကြီးတိုက်တွန်းကြပါလေ။ဒါပေမဲ့ဖေဖေကလောက်ရင်တော့ဘရော့မှမဖြစ်ဘူးလို့ကြည်ပြည့်ဆုံးဖြတ်ခဲ့တယ်။ဘာကြောင့်လဲဆိုတော့ငါသမီးလေးကိုအစင်းတရားစားလက်ထဲမှာမကြီးစေချင်လို့ပဲ။အဖေကိုယ်တိုင်မိရွေးလက်ထဲမှာကြီးမင်းလာခဲ့တဲ့သူတယောက်ဖြစ်တော့မိရွေးအကြောင်းနောကြည့်တဲ့ဆိုပါတော့ကွယ်။အဖေတွေးတာမှားချင်မှားလိမ့်မပေါ့။ဒီလောကမှာမိရွေးဆိုရင်မိရွေးတော့ဂေါရမီတယောက်ကလွဲပြီးကျင်တဲ့မိရွေးတွေကကောင်းမယ်လို့မထင်ဘူးကွယ်။ကောင်းတယ်မိွေးလေရှိရင်ရှိမှာပေါ့ကွယ်အဖေထင်တာပြောတာပါကဲပါဒါရီထားလိုက်ပါတော့အဖေဟာတမီးအမေဆုံးတဲ့အခါတော်တော့ကိုစောက်တရားမရဖြစ်ခဲ့တယ်တမီးရဲ့ဘာကြောင့်လဲဆိုတော့တမီးရဲ့အမေကအတော့နေရာမှာရောတားသမီးကိုစောက်လျှောက်တဲ့နေရာမှာရောအိမ်တော်မှုထိန်းသိမ်းတဲ့နေရာမှာရောပေါ့ကွယ်ဖေဖေအတွက်တော့အစားမရနိုင်တဲ့မိမမျိုးပါပဲဒီလိုမိမမျိုးကိုဆုံးရှုံးရတဲ့ယောက်ျားတယောက်ဖို့လူချုံးမရဖြစ်ရတာအဆန်တော့မဟုတ်ပါဘူးတမီးရဲ့အဖေဟာအတော့ကိုစိတ်ထိခိုက်ပြီးစောက်တရားမရဖြစ်ခဲ့ရတယ်။အဲ့ဒီအချိန်မှာပဲအဖေအတွက်ကံကောင်းကျင်တော့အဖေတို့ကိုးကွယ်တဲ့ဘော်ဒီဖုန်းကြီးကြောင့်ကြိုက်သူဘက်ကဦးစင်းလေးတွေကရောက်လာတယ်ကွ။အဲ့ဒီဦးစင်းလေးကအဖေဖြစ်ကိုသိတော့အတော့ကိုဂယုနာတက်သွားရှာတယ်။ဦးစင်းလေးရဲ့ဘွဲ့တော်ကဦးမီတာတဲ့။အဲ့ဒီဦးစင်းဦးမီတာလေးကအဖေကိုတရားတွေဟောခဲ့တယ်တရားတွေပြခဲ့တယ်တရားတွေလည်းထိုင်ခိုင်းခဲ့တယ်အဲ့ဒီကလေးကအဖေကဦးစင်းဟောတဲ့တရားတွေကိုသဘောကျပြီးဦးစင်းလေးပြတဲ့နေ့တိုင်းတရားထိုင်ခဲ့တယ်။သမီးအမေဆုံးကလေးကဆိုတော့ဒီတော့အဖေဟာနေ့စဉ်ရက်ဆက်မပြတ်တမ်းတရားထိုင်ခဲ့တာ35နှစ်ရှိပြီကွ။အဲ့လို35နှစ်ပတ်လုံးမပြတ်မကွက်တရားထိုင်လာခဲ့နေတော့အဖေရဲ့အသိဉာဏ်တွေအဖေရဲ့နှလုံးသားတွေအဖေရဲ့အယူဆတွေအားလုံးတော့နီးနီးပြောင်းလဲသွားပြီကွ။အဖေစီကဦးစင်းဦးမီတာလေးကအဖေကိုတနည်းတည်းတရားဟောတရားပြလုပ်သွားတယ်တနည်းလဲပြရောသူလေးကြောင်းမှမရှိတော့ဘူးတခါတည်းတောထွက်သွားတယ်အာဇာနီပုဂ္ဂိုလ်ပါပဲသမီးရဲ့သူပြောသွားတဲ့စကားတခုရှိသေးတယ်သမီးရဲ့တရားဆိုတာသူများနာဖို့ဟောယုံတတ်တတ်မဟုတ်ဘူးကိုယ်တိုင်လုပ်ဖို့ကလည်းအရေးကြီးတယ်တခါကြီးရဲ့ပြောတဲ့အတိုင်းလုပ်နိုင်တဲ့ပုဂ္ဂိုလ်ပါပဲကွယ်အခုသူကကြိုက်ထူနာကတောတခုပါတောရဆောက်တည်နေတယ်လို့တင်းကြရတယ်တွေ့ခဲ့မြင်ခဲ့ရတဲ့သူရဲ့သတင်းစကားအရဆိုရင်တော့အဖေမျော်လင့်တဲ့အတိုင်းဦးစင်းလေးကဖြစ်သွားရှာပြီပေါ့မျော်လင့်တဲ့အတိုင်းညင်းငွေစိတ်ကုန်လာပြီတူတူပြောရရင်ကိုယ်အဖေလူပေါင်းကိုစွန့်ခွာပြီးရဟန်းဝတ်ပြီးဦးစင်းလေးတော့လိုက်ချင်တယ်အဲ့လူများလိုက်ပြီးဦးစင်းလေးစီမှာအထုတ်ခင်ရမယ်ဆိုရင်အဖေဟာလူဖြစ်ရလို့နှက်ပြီးလို့ယူဆလို့ရပြီအဲ့လူအဖေရဟန်းဝတ်ပြီးလိုက်သွားနိုင်အောင်တမီးလေးကပါရမီဖြစ်မှဖြစ်မယ်အဲ့လူတမီးကပါရမီဖြစ်နိုင်ပါမလားဦးမျိုးဟာရှည်လျားစွာပြောပြီးတော့တမီးဖြစ်သူမမဲစေကလေးရဲ့မျက်နှာကိုလှမ်းယူကြည့်လိုက်ပါလေထို့အခါတမီးဖြစ်သူမမဲစေကလေးက
အဖြစ်ဘာဖြစ်လို့ပါမီမဖြစ်နိုင်ရမှာလဲဖြစ်နိုင်တာဘောလို့တွက်လက်ဆောင်ဖြစ်လိုက်ပါလေကောင်းပြီသမီးဘယ်လိုပါမီဖြစ်ရမယ်ဆိုတော့သိသလားလို့ဦးလူကပြန်ပြီးမေးလိုက်ပါလေဟင်းဖေအဲ့ဒါတော့မသိဘူးအဖေပြောပါအဖေပြောတာသမီးအကုန်လုပ်ပါမယ်လို့မမေစေကလေးကပြန်ပြီးပြောရှာပါလေဒီမှာသမီးအဖေဟာလူပေါ်လူလောကကိုဆွတ်ခွာသွားတဲ့အခါမှာသမီးတယောက်ထင်းဒီတိုင်းထားခဲ့ရမှာလေယာချောင်းချောင်းနေဥယျာဉ်ချမ်းမြေတွေအတွင်းပစ္စည်းတွေငွေတွေနဲ့ဆန်ဆက်ကြီးနှလုံးရင်နဲ့သမီးတယောက်ထည့်ကြည့်ထားခဲ့လို့တင့်တော်ပါမလားမောင်တကြိတ်ပင်ရှိနေကစားခင်မွန်းယောက်ျားမရှိပါဘူးမိမသည်မတင့်နဲ့လို့လောကနိတိမှာဆိုထားတယ်ကွသမီးမာကမောင်တကြိတ်မပြောနဲ့မောင်တယောက်တော့မရှိသေးတော့ပူလို့တောင်ဆိုးတာပေါ့သမီးရဲ့အဲ့တော့ဟောဒီသတင်းချက်မှာသမီးအိမ်တော်ပြုတ်ရမယ်ပါကင်ဖြစ်သူကထိုးသူပြောလိုက်တော့ခါမမဲစေကလေးကဟင်းဟုရေရွတ်လိုက်ပါလေအိမ်တော်ပြုတ်ရမယ်ဆိုတာဒီလိုကသမီးရဲ့သမီးအနေနဲ့မြေတားမျှတဲ့သူရှိရင်အဖေကိုခွင့်ပြောပါဖြေပေးစမ်းမယ်ရွတ်လက်တဲ့သူဖြစ်ဖို့ရင်အခြားဘာသာကွဲမဖြစ်ရဖို့ရင်အဲ့ဒါပဲအရေးကြီးတယ်ဘယ်တော့ဖြစ်စင်းရဲစင်းရဲအရေးမကြီးပါဘူးသမီးပါစီးပွားဥစ္စာအပြည့်စုံရှိသားပဲကဲသမီးအဲ့ဒါပြောပြီတော့လို့ပါကင်ဖြစ်သူကဦးမြူကမေးလိုက်ပါလေအဖေတမီးမှာမေတ္တာမျှရည်တို့မရှိပါဘူးအဲ့ဒါအမှန်ပါပဲလို့မမေစင်ကလေးကပြန်ပြီးဖြေရှားပါတယ်ကောင်းပြီတမီးတမီးပြောပြလို့တမီးနဲ့မေတ္တာမျှနေရတယ်မရှိဘူးဆိုတော့အဖေသိရတယ်တမီးမေတ္တာမျှခြင်းနဲ့သူရောရှိသေးသလားမရှက်နဲ့တမီးရေးရတာပြောတမီးတော့ဘုသူ့ရဲ့သားကိုစိတ်ထဲကမေတ္တာရှိနေပါလေသူမဆွတ်လို့တမီးကမညွတ်ရသေးတာပါဆိုတာမျိုးရှိရင်လည်းအဖေကိုဖွင့်ပြောတမီးရရစီမိုက်လိုက်တဲ့အဖေကိုယ်တိုင်သက်ဆိုင်ရာမိပါလိမ့်စီမှာတွားရောက်တောင်းရမ်းပြီမယ်လို့ဦးမြူကပြောပြန်ပါလေမမေစေကလေးကလေအဲ့လိုမျိုးလဲမရှိပါဘူးအဖေလို့ပြန်လေဖြေချပါလေဒီခါဖခင်ဖြစ်သူဦးမြူကကဲကောင်းပြီဒီလိုဆိုရင်အဖေသဘောတူတဲ့သူနဲ့နေရာချပြီးမယ်တမီးသဘောတူရဲ့လားလို့မေးမြန်းပါလေအဖေတင့်တော်တာကိုသာစီမံမှာတမီးမငင်းပါဘူးလို့မမေစေကလေးကဖြေလိုက်ပါလေကောင်းပြီသမီးဒီသတင်းချက်မှာအပြီးစီမံမယ်တစောင်းမုံးမှာအဖေတောထွက်မယ်ကဲငါသမီးလောက်เสียရှိတာတွားလုပ်ပြီးတော့လို့ဖခင်ဖြစ်သူဦးမြူကပြောလိုက်ရင်မမေစေကလေးဟာဖခင်ဖြစ်သူအနီးကနေယူကျိုးစွာထပြီးမိဘဆောင်ကိုဝင်သွားပါလေဤနောက်ဆုံးစကားမှာဖခင်ဖြစ်သူဦးမြူကမမေစေကလေးရဲ့စိတ်ကိုစမ်းတက်လိုက်ခြင်းဖြစ်ပါလေအမှန်စင်စစ်ဖခင်ဖြစ်သူကသတင်းချက်မှာအိမ်အောင်ချထားပြီးမယ်ဒါဆောင်မုံးမှာမိမိတောထွက်တော့မယ်လို့ပြောလိုက်ရင်တမီးဖြစ်သူကဖဲနေတယ်ဖြစ်ပြီလို့မေးရန်ရှိပါတယ်။ယခုမှမမေစေကလေးဟာမိသူမိဘဖြစ်တယ်ကိုမမီးတော့တဲ့။ဖခင်ပေးစားမဲ့သူကိုမငင်းမဆန်ယူရန်အသင့်ဖြစ်နေပြီဒီကြောင့်ထင်ရှားလာပါတယ်။ထို့နောက်တွင်ကဆက်သည်ကြီးဦးယူဟာတမီးဖြစ်သူမမေစေအားမကြာခဏဆိုသလိုအောက်ပါအတိုင်းတွန်တင်ဆုံးပါလိမ့်ရှိပါတယ်။ဒီလိုကွတမီးရဲ့မိမာဒီမှာဖောက်ပြန်ပျက်စီးနေတဲ့အကြောင်းတရားဆက်သုံးမကိုဖိထောပတိသမှာအတိလင်းစုထားတယ်ကွအဲ့ဓာရီကဘာဒီလဲဆိုတော့မိခင်နဲ့မကြည်ပင်ခဲ့ရပဲဖခင်နဲ့သာကြည်ပင်ခဲ့ရတဲ့အဖြစ်ဟာအကြောင်းတစ်ခုအနေနဲ့ပါတယ်အဲ့ဒါကိုပါဠိလိုတော့ပိတုမန္တရိယံဝတနာလို့ခေါ်တယ်ကွပြီးတော့ကိုယ်ပိုင်လွတ်လပ်ခွင့်ရနေတဲ့မိမာမျိုးလေးဖောက်ပြန်ပျက်စီးနေတယ်ကွအဲ့ဒါကိုတပဌာနာလို့ခေါ်ရင်ပျော်ပွဲတွေကာပွဲတွေအခမ်းအနားတွေမှာမကြာခဏပါဝင်ရင်လဲမကောင်းမြန်ဘူးသမီးရဲ့ရာတော်တော်အင်္ဂဒီလို့ခေါ်ရင်နောက်တစ်ခုကတော့ကိုယ့်အိမ်မှာကိုမနေပဲအိမ်တကာရှောက်နေနေရင်လဲပျက်စီးတတ်တာပဲအနိယမဝါသားတွေကွယ်ယောက်ျားတွေနဲ့ဝိုင်းဖဲ့ပြီးတတော်တော်နေပြန်ရင်လဲပုရိသတဏိတိဂေါရီတဲ့အဲ့ဒါလဲပျက်စီးတတ်တဲ့သဘောပဲတမျိုးနဲ့တမျိုးကူကြီးတန်းကြီးတယောက်တည်းသွားလာနေရင်လည်းမကောင်းမြန်ဘူးကွဝိဒိတဝါဒလို့ခေါ်ရည်အကျင့်စရိတမကောင်းတဲ့မိမာတွေနဲ့အတူတွဲဖက်ပေါင်းဖော်နေရင်လည်းပျက်စီးနိုင်တာပဲကွတကုတထတန်တကားလို့ဆိုရဲကွမကြာခဏစီးပွားပြက်ရင်လည်းမိမာတယောက်ကပျက်စီးသွားနိုင်ရှာတာပဲဒါကြောင့်ဘယ်လုံငန်းမှပျက်စီးမသွားအောင်ဂရုတစိုက်လုပ်ဖို့လိုရဲကွအဲ့ဒါကိုမိသားကဗုဒ္ဓပြာဒနာလို့ခေါ်ရင်ကိုယူထားတဲ့ယောက်ျားအစမတန်အသက်ကြီးနေနဲ့ပျက်စီးနိုင်တာပဲပိဋိဝုဒ္ဓကလို့ခေါ်ရဲကွ
နောက်တစ်ခုကကိုယောက်ျားကတခြားမိမတွေနဲ့ပျော်ပါနေရတယ်ပျက်စီးနေတာပဲအဲ့ဒါကိုတော့ဣတိတာလို့ခေါ်တယ်ယောက်ျားနဲ့အချိန်ကြာမြင့်စွာခွဲခွာနေရရင်လည်းပျက်စီးနေတာပဲကွပဝါဒနာလို့ခေါ်တယ်မိမတံမဲ့ဘင်းဘင်းကစော်လောစာအရက်တစ်ခုခုစွဲနေရင်လည်းပျက်စီးနေတာပဲအဲ့ဒါကိုပါဏလို့ခေါ်တယ်နောက်တစ်ခုကတော့မိမတယောက်ဟာအချားယောက်ျားတယောက်နဲ့ပျော်ပါပေါင်းဖို့ရတယ်လို့မကြာခဏအိမ်မက်မယ်ရင်လည်းပျက်စီးနိုင်တယ်အဲ့ဒါကိုတုတ်ပလို့ခေါ်တယ်ဒါကြောင့်ညအိတ်ခန်းကြီးမှာဖျားဝတ်တက်ချင်းပရိစေချင်းစတဲ့မနောအာယုံကောင်းစေတဲ့အလုပ်ကိုလုပ်ပြီးမှအိပ်ရတယ်ကွအဲ့ဒါတွေကိုတမီးကလေးနားလေထားပါမှတမီးရဲ့အိမ်တော်ကြီးမပြည့်မစည်းမယုံမယွင်းဖြစ်လိမ့်မယ်တတိယဦးမျိုးဟာဖြီတော်ပရိသဂျန်ကိုကူကားပြီးတမီးကလေးမမင်စင်အားတွန်တင်ပါလေမမင်စင်လေးကောင်းစွာနာယူမှတ်သားထားပါလေထို့နောက်တစ်ပံရက်တန်ကြတဲ့အခါဥမျိုးဟာတွန်တင်ခဲ့တဲ့အကြောင်းအရာများမှတ်မိခြင်းရှိမရှိတမီးကလေးကိုစစ်ဆေးပြန်ပါလေတမီးကလေးမမင်စင်ကကောင်းစွာဖြေဆိုနိုင်တဲ့အခါအောက်ပါအတိုင်းတွန်တင်ပြန်ပါလေငါတို့မြက်စွာဘုရားဟာကောသလမင်းကြီးကိုမိမ့်မမြက်ဖြစ်နိုင်တဲ့အကြောင်းတရား၄ပါးကိုဟောကြားခဲ့ဘူးလေအဲ့ဒါတွေကဘာတွေလဲဆိုတော့သီလဝတ္တိအကျင့်သီလအိန္ဒြေသိက္ခာရှိခြင်းနဲ့မေတ္တာဝိနည်းအမျောမြင်စင်ကြင်ဉာဏ်ရှိခြင်းနဲ့တတုဒေဝရောက်ခမကိုအိဥ္ဏကေတုစီကတ်ခြင်းနဲ့ပဋိပဒါလင်းကိုလွန်စွာယူရမြတ်လို့ခြင်းနဲ့ဒီအချက်၄ချက်ဟာတမီးလိုက်နိုင်ရမယ့်အချက်တွေပဲတတိယဤဥမျိုးဟာအထက်ပါအတိုင်းတော်တယ်အဆုံးမပြီးတဲ့နောက်ရက်အတန်းကြာရင်သမီးကလေးမှတ်မိခြင်းရှိရှိပြန်လဲစင်မီးပြန်ပါလေသမီးလေးကကောင်းစွာဖြည့်ဆူနိုင်သောအခါ၌မူရှေ့ဆက်ပြီးမိမနှင့်ပတ်သက်ခါမှတ်သားတင်ဒီများမှတ်သားခိုင်ပြန်ပါလေမိမတွေမှာအစားနှစ်ပြန်ညံလေးစလုံးလ6ပုံကာမဂုဏ်8ယောက်ျားထက်ပိုတယ်လို့စာမကျဆရာကဆိုထားတယ်ဒီလိုမဖြစ်ရအောင်ဂရုစိုက်ဖို့ကွယ်ဦးမျိုးဟာဤတို့လျင်မိမများနှင့်ဆက်သမျှကိုသမီးလေးမမေစေအားနေ့စဉ်ရက်ဆက်ဆူဆူတွင်တင်ခဲ့ပါလေသမီးလေးမမေစေကလည်းကောင်းစွာမှတ်သားလိုက်နာပါလေဤတို့နယ်ပင်သတင်းကြိုလာနီးကိုရောက်ခဲ့ပါလေထိုအခါဆက်သတင်းကြီးဦးမျိုးဟာသမီးလေးကိုအကြီးကိုခေါ်ယူပြန်ပြီးသမီးနဲ့နေရာချထားပြီးမယ်လို့ဖေဖေပြောတော့မင်း तू ကတော့တခြားလူမဟုတ်ဘူးကွအဖေဆက်ကြီးမှာမန်နေဂျာလုပ်နေတဲ့မောင်ခင်ဦးတဲ့ဒီငွေကိုအဖေက6နှစ်လောက်လိလာအကဲခတ်ပြီးပြီ3လမှာတစ်ခါလောက်4လမှာတစ်ခါလောက်တော့ကိုပြန်ပြီးသူ့ရဲ့မိခင်မိုးဆိုးမကြီးကိုငွေပြန်ပို့တာကလွဲလို့အတုံးအဖြုံအတောက်အစားလည်းမရှိဘူးကွရိုးလိုက်တာလဲလွန်မာရိုးလူကြီးကိုယူတည်တဲ့နေရာမှာလဲအဖေတွေ့ဦးတဲ့လူငယ်တွေထဲမှာပြိုင်ဆန်ရှားပဲကွလို့ပြောပါလေမမေတွေကမူကောင်းတယ်လည်းမပြောဆိုးတယ်ဟူရလည်းမဆိုပဲငြိမ်၍နားထောင်နေပါလေမဟာသမီးသဘောကျတယ်မဟုတ်လားလို့ဖခင်ဖြစ်သူဦးမျိုးကမေးလိုက်ပါတယ်သမီးသဘောကျတာမကျတာအရင်မကြည့်ပါဘူးအဖေသမီးပြောပြီးပါရောလားအဖေကိုပါရမီဖြည့်ရမှာဆိုတော့အဖေတင့်တော်သူကိုစီမံတာကိုသမီးမငင်းပါဘူးလို့မမေစဲလေးကပြန်ပြီးပြောရင်ဦးမျိုးကတာရုကွယ်တာရုဟုကျေနပ်ဝမ်းမြောက်စွာပြောလိုက်ပါတယ်ဦးမျိုးဟာသမီးဖြစ်သူထံကဂရီစကားကိုကြားရရင်၎င်းရဲ့ဆက်မန်နေဂျာဖြစ်သူမောင်ခင်ဦးကိုခေါ်ယူပြန်ပါတယ်မန်နေဂျာမောင်ခင်ဦးလေးဥမျိုးနာကိုယိုကျိုးစွာလာရောက်ပါလေ။ကဲထိုင်သမအောင်မောင်ခင်ဦးရဲ့လို့ဥမျိုးကကလထိုင်မှာထိုင်ခိုင်းလိုက်ပါလေ။တို့တိုင်အောင်မောင်ခင်ဦးကရပါလေခင်ဗျာမထိုင်မရစီနဲ့တထင်းမင်းအမိန့်ရှိတာကိုအမိန့်ရှိပါခင်ဗျာ။ကို့ထက်အသက်အားဖြင့်၎င်းဂုံအားဖြင့်၎င်းကြီးတဲ့သူနဲ့ရင်မောင်တန်းပြီးနေထိုင်ဖို့မသင့်ပါဘူး။ဒီလိုမနေဖို့ကိုလေကျွန်တော်ရဲ့မိမိကငင်းစင်ကပဲဆုံးမထားပါလေလို့ပြောပြီးဥမျိုးရဲ့ရှေ့မှာရွရွကလေးရက်မြဲရက်နေပါလေ။အဲ့လောက်ကြိုတင်တော့တော့။ဘောကဥမျိုးဟာလွန်စွာသဘောကျသွားပြီ။ဒါရုကွယ်ဒါရုခုခေတ်လူငယ်တွေများမောင်ခင်ဦးကြီးတူတူပဲပြောမယ်ကွယ်လို့အစကြည့်ပြီးဥမျိုးဟာမိမိယဟန်ဝတ်တော်မီဖြစ်ကြောင်းတမီးကလေးနဲ့နေရာချထားပေးခဲ့လူကြောင်းပြောပါလေ။ဒုကာမောင်ခင်ဦးကမတို့ပါဘူးခင်ဗျာကျွန်တော်ကဆင်းရဲသားပါ။ဥသမီးမမေစေကလေးကတတိသမီးပါ။ရွရွကလေးကလည်းချောလိုက်တာမှဥရေကျွန်တော်နဲ့မထိုက်ပါဘူးမင်းထိုက်စိုးထိုက်ကလေးပါမင်းနဲ့စိုးတဲ့တတိလေးကတင့်တော်ရာကိုရှာပြီးနေရာချပြီးပါကျွန်တော်လိုမပါမွားနဲ့ပြီးစားရင်မင်းကလေးဖို့အလွန်မဲနစ်လာပါလေခင်ဗျာလို့အ
ထိတ်တလန့်အမူအရာနဲ့ငင်းဆူလိုက်လေရာတထေးကြီးဥမြူကမောင်ရင်ကဥစိတ်တဲ့ကိုမသိသေးပဲကိုဥကပစ္စည်းဥစ္စာနဲ့ယာရူးခုံတဲ့ကိုဒါတော့အထင်မကြီးဘူးကွရိုးသားမှုကိုပဲတန်ဖိုးထားတာဓမ္မမောင်ခင်ဥရွှေပင်တော့ရွှေကြီးဆိုတဲ့စကားမင်းကြားဘူးတယ်မလားမင်းဟာမင်းဘလောက်စင်ရင်စင်ရင်တထေးသမီးကိုရတော့လေတထေးဖြစ်တာပေါ့ကွာအခုဟာကမတ်မင်စင်ကြီးကတထေးသမီးတော့မဟုတ်တော့ဘူးဥကပစ္စည်းတွေအားလုံးဆွဲခဲ့ပြီးရဟန်းဘောင်သွားတော့မယ်ဆိုတော့သူကိုယ်တိုင်တထေးမာလေးဖြစ်နေပြီကွဒီတော့တထေးမာနဲ့အကြောင်းဆက်တော့မင်းလေတထေးဖြစ်ရောပေါ့ငါလူရဲ့လူပြောလိုက်ရာလွန်စွာယူသားသောမောင်ခင်ဥလေးကဥတဘောတိုင်းသာစီမံမတော်ခမညာလို့ပြောလိုက်ပါတော့လေထိုချိန်ကအစာပြီးဆန်းဆန်းတထေးကြီးဥမြူဟာလွန်စွာဝမ်းမြောက်ဝမ်းသာဖြစ်ပြီးနေတမီးလေးမမင်စေအားမိမတို့တည်တည်တည်လိုက်တော့အကြောင်းအရာများကိုထက်မှန်၍အနီးကတွင်တင်မြန်ပါလေ။တမီးကြီးမိမတို့မှာအပြစ်ခုနှစ်ပါးရည်လို့ရှိတယ်။အဲ့ဒါတွေကဘာတွေလဲဆိုတော့ဖောက်ပြန်မှားရွံ့တဲ့အကျင့်ကိုကျင့်ခြင်းအတ္တတမစူးစမ်းမစင်ញံမဲ့ပြုလုပ်တတ်ခြင်းတာလာတာလင်းလင်းလှည့်ပြားကောက်ကြည့်ခြင်းမာယာလို့ခေါ်တယ်။ဝန်တိုးစိတ်များခြင်းမစ္စရိယလို့ခေါ်တယ်။တဏှာရာကလောဘရမဲ့သူပြောချင်းအတိလောက်တာလို့ခေါ်တယ်။ခံခံနာနာကြီးကြီးကျယ်ကျယ်လိုရမဲ့ကိစ္စတွေမှာမလုတ်တတ်ချင်းနေကနာတော်တန်တန်ရှင်းရှင်းစင်စင်ကျယ်ကျယ်မရှိချင်းအတော်စတော်တဲ့။ထိုအခါတမီးဖြစ်သူမတ်မယ်စင်ကလေးကခေါင်းပါပြီဖေတမီးတည်တည်ချာချာမှတ်ထားပါမယ်။နောက်တစ်ခုကအဋ္ဌိရှတရာကျမ်းမှာရေးထားတာ။အဲ့ဒီမှာရောမဟာတုဒ္ဒတနာမှာရောပေါ်ပြထားတယ်မိမာတွေလိုက်လာရမယ်ကျင့်ဝငါးပါးရှိတယ်ကွမိမိလုံးမယ်လုပ်ငန်းကိစ္စတွေမှာလင်းယောက်ျားနေတိုင်ပင်ပြီးမှသဘောတူမှလုပ်ရမယ်လင်းအိတ်မှအိတ်ရမယ်အိတ်ရဝင်တဲ့အခါမှာယောက်ျားကိုနင်းနေပြီးချင်းဝီယာဝတ်စာလုပ်ပြီးရမယ်လင်းဖြစ်သူအိတ်ရကမထခင်ထရမယ်လင်းရဲ့မျက်နှာနှစ်သက်မှုကိုမှတ်သားပြီးလိုက်နာကျင့်ကြံရမယ်လင်းယောက်ျားနဲ့စကားပြောဆိုရမှာရွှင်ပြုံးနေမျက်လာပါရတဲ့အတန်နဲ့ပြောရမယ်လို့ဥမြူကပြောပြန်ရာတမီးဖြစ်သူမတ်မယ်စင်ကလေးဟာကောင်းစွာမှတ်သားရပြန်ပါလိမ့်ထို့နောက်ဖခင်ဖြစ်သူဥမြူကမယားမြက်ရှိယောက်ျောင်းကိုပြောပြန်ပါလိမ့်လောကီကျမ်းဒီမှာမယားမြက်ရှိယောက်ကိုဒီလိုခွဲခြားထားသည်တည်းကွလင်းယောက်ျားကိုအစားတောက်ကျွေးတဲ့အခါမှာမိခင်ကဲ့သို့ကျွေးမွေးတဲ့မယားလင်းယောက်ျားကိုကောင်းစွာအဝတ်ပြုပြင်ပြင်ဆင်ပေးတတ်တဲ့မယားဒါရမှတ်ပဲမှန်နော်လောကီကြီးနော်တချို့လောက်တရားရေမဟုတ်ဘူးယောက်ျားအဝတ်အစားကိုကောင်းကောင်းမွန်မွန်ရှော့ဖို့မဟုတ်ဘူးအဲ့ဒါယူရတယ်ကြီးလက်လေးတင်နဲ့ဝတ်နေရတာဒီတွေ့ဘူးတယ်မလားပဂတိအခါမှာလင်းယောက်ျားကိုမောင်းလို့အကူလို့ရှက်ကြောက်တတ်တဲ့မယားတဲ့မေထုံကိစ္စမှာတော့လင်းရဲ့မွေရောပွဲရာကိုပြုကျင်တတ်တဲ့မယားတဲ့လင်းကိုအရှင်သခင်လိုသဘောထားပြီးကိုကတော့ကျွန်တဖွယ်လုတ်ကင်ပြီးတဲ့မယားကိုကကိုလေးလှလှပပတတရရဖြစ်အောင်ဖီလင်းပင်စင်တတ်တဲ့မယားတဲ့လင်းရဲ့အပေါ်မှာတီးခံနိုင်တဲ့မယားတဲ့ပြီးတော့လင်းယောက်ျားအတိဒုက္ခရောက်တဲ့အခါမှာတိုင်ပင်ပေါ်ရတဲ့မယားတဲ့ဖခင်ပြောပြီးတဲ့အခါသမီးဖြစ်သူမမင်စေကလေးလဲကောင်းပါပြီအဖေလို့ဆိုကလိုက်လာမှတ်သားပါလေနောက်တစ်ခုကယောက်ျားဖြစ်သူကမိန်းမဖြစ်သူကိုမယားအဖြစ်ကပင်စွန့်နိုင်တဲ့အကြောင်းငါးပါးဓမ္မတတ်မှာစူထားတယ်ကွရှစ်နှစ်တိုင်းတိုင်းပေါင်းသင်းလို့မှသာသမီမရတဲ့မယားကိုပင်စွန့်နိုင်တယ်ရှစ်ယောက်ဆယ်ယောက်ထိမွေးသမီးအားလုံးဟာတားယောက်ျားကလေးမပါဘဲတမီးတွေကြီးဖြစ်နေမယ်ဆိုရင်ကွာစွန့်လို့ကကွာစွန့်နိုင်တယ်မိန်းမမှာကုတ်ထနူနာဆွဲကပ်လာရင်လေယောက်ျားကကြွားခြင်းရင်ကြွားလို့ရတယ်မြောက်မှထားတဲ့မယားကိုလေကြွားခွင့်ရှိတယ်ကွမျိုးယိုအကျင့်တရားကိုဖောက်ဖျက်မယ်ဆိုရင်လေယောက်ျားလူသူကကြွားခြင်းရင်ကြွားခွင့်ရှိတယ်ကွအဲ့ဒါကိုလေတိထားမှဖြစ်မယ်လို့ဥမြူကပြောပြပါလိထို့နောက်တွင်လေအများတည်ပြီးဖြစ်သောမယားဝငါးပါးမကဒီဝလင်းငါးပါးမယားအပြာခုနှစ်ပါးမလုတ်ဓမ္မတက်လာမယားခိုးမှုမြောက်ကြောင်းခုနှစ်ချက်မိမတို့သာလျင်ခံလာရသောအာဝေနိက၅ပါးစသောမိမနှင့်ပတ်သက်တဲ့အကြောင်းအရာများကိုတစ်ခုမကျန်ပြောပြပါလိမ့်ဤသို့လျင်ပြင်းထန်လောက်အောင်သွန်သင်ဆုံးမှပြီးတဲ့နောက်တည်င်းဝါလာကျွတ်တော်ခါ
မမဲစင်ကလေးအားကြီးကျယ်ခမ်းနားစွာမင်္ဂလာဆောင်နှင်းပေးလိုက်ပါလေ။ထို့သောမင်္ဂလာဆောင်တဲ့ညနေပိုင်းကိုရောက်တဲ့အခါဦးမျိုးဟာဘောဒီကျောင်းကိုတွားပြီးဆရာတော်ထံခွင့်ပန်ကယဟန်မောင်ကိုဝင်ပါလေ။နောက်တွင်အာယုန်တက်တွင်မူဆရာတော်အားခွင့်ပန်ပြီးထိုကျောင်းကနေမြည်သည့်အရက်ဒေသစီးတို့သို့မဖော်ပြပေးထွက်ခွာသွားပါတော့လေ။အိန္ဒိယ၌မောင်ခင်ဦးနှင့်မမဲစင်တို့ဟာမင်္ဂလာဦးညကိုဖော်ပြရန်လိုပါလေ။ဤသို့ဖော်ပြရခြင်းရွေချက်မှာညဉ့်ညမ်းသောအရာကိုခြေကားလိုခြင်းကြောင့်မဟုတ်သူသားဖြစ်သူမောင်ခင်ဦးရဲ့စိတ်နေသဘာဝကိုသိစေလိုသောကြောင့်သာဖြစ်ပါလေ။မောင်ခင်ဦးဟာမမေစင်နဲ့လက်ထက်ရမှာကိုတည်သောနေကစပြီးပျော်ရမျိုးမျိုးဖြစ်နေပါလေ။၎င်းနဲ့ယင်းဤသောခတ်ရှုပ်ရှုပ်ခတ်ပွေပွေနိုင်လာတဲ့တငယ်ချင်းများကလေအမျိုးမျိုးအဖုံဖုံသောတောနှင့်အာစီများဝေ၍လက်ဆောင်ပေးကြပါလေ။အမျိုးမျိုးအဖုံဖုံသောမိမယောက်ျားတို့သံဝါညိနေသောဓာတ်ပုံများကိုရှာဖွေ၍လက်ဆောင်ပေးကြပါလေ။အမျိုးမျိုးသောတန်ဝါသာနီးစာအုပ်များကျမ်းများကိုပေးကြပါလေ။မောင်ခင်ဦးကိုယ်တိုင်ကလေထိုစာအုပ်များကိုစိတ်ဝင်စားစွာဖတ်ရှုပါလေ။ဓာတ်ပုံများကိုကြည့်ပါလေ။ကာမဂုဏ်နဲ့ဆက်သောအာစီများတောနှင်များကိုစားသုံးပါလေ။နောက်မင်္ဂလာဦးညကိုရောက်လာမယ့်ရက်အားလက်ချုပ်ပြီးရည်တွက်နေပါလေ။ဤသို့နယ်ပင်မင်္ဂလာဦးညကိုရောက်ရှိလာပါလေ။ဧည့်သည်များပြန်သွားတဲ့အချိန်ကိုစိတ်ဆော၍နေပါလေ။ဧည့်သည်များပြန်သွားတာနဲ့တပြိုင်တည်းအိတ်ခန်းကိုဝင်ပါလေ။မောင်ခင်ဦးရဲ့ဟန်ဘာဟာလာပေါင်းများစွာမမမကျန်းဖြစ်နေသောလူမနလန္ဒသည်စားကျင်မာလေးရဲ့ရှောင်းကျင်ခဲ့ရတဲ့အစာကိုစီးစီယာကစားနိုင်မှုလို့ပြောလိုက်သောတခဏအတွင်း၌ပင်ငါတော့စားရမဟဲလို့ကြုံဝရင်းတရေတမြများကြလာသောနလန္ဒကစားလူမနဲ့တူးနေပါလေငါတော့တဝါကြီးစားရတော့မဟဲလို့အားခဲနေပြီးတကယ်တူနဲ့ရှိနေပါလေဤသို့နယ်ပင်မောင်ခင်ဦးနဲ့မမေစေကလေးတို့ဟာအုံးဆယ်ရာကိုရှင်တွဲကြပါလေမောင်ခင်ဦးဟာကျွန်တော်အတွင်းကထွက်လာပြီးနေရင်ရေငဲငယ်တောက်ပါလေထို့နောက်ဝစ်ကီပလင်းဖွင့်ကဖန်ခွက်ထဲလက်နှလုံးကထည့်ပြီးဇင်ယူကမော့နေပါလေထို့အခါမမဲစေကလေးကအရက်နံကိုရရှိသဖြင့်မောင်ခင်ဦးအနီးလာရောက်ကြည့်ရှုကအရက်ဒီပါလားလို့အရံတကြားပြောလိုက်ပါလေထို့နောက်မမဲစေကလေးကပင်အဖေပြောတော့ကိုခင်ဦးကအရက်မတောက်တတ်ဘူးဆိုလို့မိလိုက်ပါလေကိုခင်ဦးကအရက်သမားမဟုတ်ပါဘူးမမဲစေရေဒါပေမဲ့စားကောင်းအိပ်ပျော်အောင်တော့ကျမ်းမာရေးအတွက်နည်းနည်းပါးပါးတောက်ရတယ်ကွပြီးတော့ဝစ်ကီကသွေးပူတယ်ညံရွှင်တယ်ခွန်အားဖြစ်တယ်ကွလို့မောင်ခင်ဦးကပြန်ပြီးပြောပြနေရင်မမေစင်ရဲ့ခါကိုလှမ်းဆွဲပြီးအိယာနဲ့ဝင်ပြန်ပါလေအချိန်တော်ကြသောအခါမောင်ခင်ဦးဟာအိယာကထပ်ပြီးဝစ်ကီတောက်ပြန်ပါလေထို့နောက်အိယာကိုပြန်ဝင်သွားပါလေမနက်မိုးလင်းသောအခါမမေစင်ကလေးဟာအိယာကထပ်ပြီးအိမ်မှုကိစ္စများစတင်လုပ်ပါလေဖျားပန်းလေးချင်းတောက်တော်ရေးကတ်ချင်းများလည်းပြုပါလေcoffee မုတ်စသည်တို့ကိုလည်းစီစဉ်ပါလေမောင်ခင်ဦးမောင်ဦးအတော်ကြီးနေမြတ်မှာအိယာကနူးပါလေထို့နောက်အိန္ဒာကိုအကြာကြီးတက်ပြီးမျက်နှာကိုအကြာကြီးတက်ပါလေမျက်နှာတက်ရနိုင်လေမမေစေကလေးကတပုတ်တံမှာတွားတယ်စီးထဲကမျက်နှာတုပ်ပွားကလေးနဲ့လာ၍ဆောင်ပေးပါလေမောင်ခင်ဦးဟာအိန္ဒာတက်သောကိစ္စနဲ့မျက်နှာတက်သောကိစ္စနဲ့တနာကြီးကအသုံးပြုပြီးနေရင် coffee တော့ရင်စွဲထိုင်ပါလေထို့နောက်တင်းစာကိုအကြာကြီးဖတ်ပါလေပြီးရင်ပက်လက်ကလေးထိုင်လိုက်အကြာကြီးထိုင်ကအချိန်ဖြုန်းနေပါလေမမေစေကလေးဟာဈေးကိုတွားပြီးဈေးဝယ်ကပြန်လာပြီးချက်ပြုတ်ကျော်လို့ပါလေစွန့်ကန်ကြောက်လာတော့တန်ဃာတော်များအားဆုံးတော့ပါလေမောင်ခင်ဦးမှာပက်လိုက်ကလေးထိုင်လိုက်စီးရယ်တောင်းရင်းအချိန်ဖြုံးနေစေဖြစ်ပါလေယမနေ့ကအထိအလုတ်ကိုကျိုးစားခဲ့တော့မောင်ခင်ဦးဟာယနေ့ကစပြီးအလုတ်ကိုခေါင်းထဲမြမထည့်တော့ဘဲဈေးခိုက်ယူတာနေပါလေဤသို့လည်းနေလာခဲ့လျာတက်လာကန်ကြတဲ့အခါ၌မောင်ခင်ဦးဟာပက်လက်ကလေးထိုင်မှာထုံးစံတိုင်းဈေးခိုက်ယူနေပါလေမမေစေကလေးကစွန့်တော်ကပ်၍နေပါလေထိုအချိန်၌တစုံတရာသောမိမတယောက်၏အသံဟာအိမ်ရှိကနေစူးစူးရွာရွာကြီးထွက်ပေါ်လာပါလေ။အော်ရှင်ကတော့ဒီမှာလာပြီးတဖြည်းဖြည်းလှုပ်နေလေပေါ့။ကျုပ်မာတော့ကလေးတွေနဲ့ဒုက္ခရောက်လို့အဲ့မှာရဲ့ရှင်တဖြည်းသမီးကလည်းဒလောက်တောင်လင်ရှားလား။ရှင့်လိုကလေးသုံးယောက်နဲ့မိမကြီးတန်းလန်းတဲ့လူကောင်မှယူရတယ်လား။ထိုအခါမောင်ခင်ဦးကဟေးဟေးတူတူလို့ပါကွာအားလုံးဒုက္ခရောက်ကုန်လိမ့်မယ်လို့ဟန်သားတော်လေမိမလို့သူကတူတူမလုပ်နိုင်ဘူးကိုခင်ဦးရဲ့လို့အော်ဟစ်ခါအိမ်မော်ထိတက်လာပါလေထိုမိမဟာကလေးတယောက်ကိုဂရိခွင်လေးရဲ့တယောက်ကိုလက်ကဆွဲကကြံသောကလေးကြီးမောင်ကိုမိခင်ရဲ့လုံကြီးကိုဆွဲထားပါလေမမေစေကလေးဟာစွန့်တော်ကပ်နေရင်ထိုတန်ကိုကြားရပါလေတို့ရတွင်ဆက်၍ကပ်မြဲကပ်နေပါလေအလုံးစုံပြုပယ်ကိစ္စပြီးသောအခါကြမှာသာလျှင်ဘုရားရှင်ရှိကထကဘာလဲကိုခင်ဦးလို့မိလိုက်ရာအိမ်ရှိကမိမဟာသမင်းစွန်တော်ဆွေတက်လာပြီနည်းဘာမှမဟုတ်ဘူးဟိနင်ခိုးမရဲ့ငါလည်းငါလာခေါ်လာလို့ပြောပါလေဘာဖြစ်တာလဲရှင်းရှင်းလင်းလင်းပြောကြစမ်းပါလို့မမေစင်လေးကမေးပါလေရှင်းရှင်းပြောရမယ်ဟုတ်လားဟော်ရီခင်ဦးကငါလည်းဟော်ရီမှာသူ့ကလေးတွေ
ညီကရုပ်ကလေးတနာရုပ်ပါနဲ့ငါလင်ကိုခိုးထားလို့ငါပြန်လာခေါ်တာလို့ထိုမိမကပြောလိုက်ရမမေစင်ကလေးဟာမစားဟောင်းသားဖြစ်သွားပြီအိုးကျမမသိရပါဘူးရှင်ဟုတ်လားကိုခင်ဦးလို့မေးချပါလေမဟုတ်ပဲလာပါမလားဟဲ့ကြောင်တောင်နိုင်ပါရဲ့လို့ခင်ဦးရဲ့မယားကြီးဆိုသူကပြောပါလေသူတို့ပြောပါရှင်ကျမမသိပါဘူးကိုခင်ဦးကလူမျိုးဆိုလို့ယူမိတာပါလို့မမေစင်ကလေးကငိုပြီးတောင်းပန်ပါလေဩလင်ခိုးတော့ကမရှက်ဘူးအခုမှရှက်တယ်ဟုတ်လားလာခဲ့ဟဲ့ကောင်ခင်ဦးလို့ဆိုကထိုမိမကခင်ဦးရဲ့နှွက်ကိုဆွဲပြီးခေါ်ပါလေဒီလိုအယမ်းမလို့ပါနဲ့မိတို့ရဲ့နေချင်တဲ့အောင်ငါလုပ်ပေးပါမယ်လို့ခင်ဦးကလေးပြေကလေးနဲ့ပြောပါလေထိုအချိန်လိုက်ပင်ခင်ဦးရဲ့ကလေးများဟာအိမ်ပေါ်မှာပြေးလွှားခုန်ပေါက်ပြီးတို့ဖေးကြီးအိမ်ကတည်ကြည့်ပါလားလို့ဆိုကဆော့ကြပါလေမမေစင်ကလေးမှမူရှက်လို့မျက်နှာကိုလက်ဝါးနဲ့အုပ်ခါငိုယူပြီးအိမ်ငန်းထဲကိုဝင်ပြေးသွားပါလေထိုအခါကလေးတူကတို့မေနိုင်ပြီတို့ဖေးရဲ့မိမကလင်ခိုးမှဖြစ်ပြီးထွက်ပြေးသွားရပြီလို့အော်ဟစ်ခါလက်ခုပ်တီးကြပါလေထို့နောက်ကလေးတူဟာမှန်ပြီလို့လည်းမှာထည့်ထားတဲ့ဖန်ကလန်များဖန်ရည်ကောင်းများကိုမြင်သဖြင့်ဗီယိုကိုမရမကဖွင့်ကြရာဗီယိုကြီးဟာဂွမ်းကနေကွဲကြသွားပါလေကလေးတူဟာဖန်ကလန်များကိုတူထန်ကလူယူကြရာဖန်ရည်ပစ္စည်းများကျ၍ကွဲပြန်ပါလေမောင်ခင်ဦးကမူ၎င်းရဲ့မယားကြီးဒေါ်သူမမိတို့အားမအားစမ်းပါနဲ့မိတို့ရဲ့လိမ္မာရင်နှင့်ဖို့ကြည့်ပဲလို့အစချီကတူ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 နဲ့ကြိတ်ပြီးချော့မပါလေမိတို့လည်းခင်ဦးစကားကိုတစားတစားလက်ခံလိုက်ပါလေထိုအခါခင်ဦးဟာအိတ်ခမ်းတွင်ကိုဝင်ပြီးဗီယိုကိုဖွင့်ကငွေတစ်ထောင်လို့တို့တို့ကိုယူပြီးပြန်ထွက်လာပြီးမိတို့ကိုပြေးလိုက်ပါလေမိတို့လည်းဤမြများပြတဲ့ငွေကိုမကင်ဘူးသဖြင့်မိမိလင်သူတစ်ပါးလက်ထဲပါသွားစီဘူးပဲမိကကြည်နူးသွားပါလေဒါပဲနော်ဒါနဲ့တော့အပြီးမဟုတ်သေးဘူးရှင့်ကောင်မကိုလည်းပြောလိုက်လို့ဆိုကကလေးများကိုပါခေါ်ပြီးပြန်သွားပါလေကလေးများဟာဖန်ကလန်များကိုလက်တစ်ဖက်မှာတလုံးကြကင်ပြီးမိခင်ထံသွားရင်ခင်ဦးဟာဒါပဲတော့ဖြစ်ရွာကိုပြန်လာခင်ဦးအဖေမိမကိုလည်းပြောလိုက်ကစားစရာတွေလည်းဝယ်ထားလိုက်ဦးလို့ပြောဆိုကထွက်သွားကြပါလေမိတို့လိုသားမိတွေထွက်သွားလျင်ခင်ဦးဟာအိမ်ကနေကိုဝင်လာပြီးမမေစေကလေးအားအိမ်ရာထက်မှာရှက်ကြီးတငယ်ငူကြွေးနေတာတွေ့လိုက်ရပါလေခင်ဦးလည်းမမေစေကလေးနီးထိုင်ပြီးမမေစေရဲ့ပခုံးကိုအသာပြန်ကင်ကပြန်သွားကြပါပြီကွယ်လို့ပြောလိုက်ပါလေ။ကျမရှင့်ကိုလူပြုံမဲ့လို့ယူတာအဖေကလည်းလူပြုံမဲ့လို့ပေးစားတာအခုတော့ရှင်ကအတော့ကိုအကြံပတ်ဆက်တယ်လို့မမေစင်လေးကရန်တွေ့ပါလေ။ချင်လုံးလို့ကမမေစင်ရေကျုပ်လေသူတို့သားမိကိုငွေပေးပြီးပြန်ခိုင်းလိုက်ပါပြီ။မပေါင်းနိုင်တော့ဘူးလို့လည်းအတိနဲ့ပြောလိုက်ပါပြီလို့ခင်ဦးကဆိုပါတယ်။ဒီလိုလို့တော်မလားရှင့်ခမရမှာကလေးသုံးယောက်နဲ့ဒုက္ခရောက်တော့မှာပေါ့။ကျမနဲ့မပေါင်းပါနဲ့။ရှင်လိုက်သွားတာအကောင်းဆုံးပဲလို့မမေစင်လေးကပြောပါလေမနေ့ကပဲမင်္ဂလာဆောင်နေဒီနေ့ကွဲမယ်ဆိုတော့မသိတော့ပါဘူးကွယ်သူနဲ့ပြက်ပြက်ဆဲဆဲဖြစ်မယ်ကွာသူတို့ရင်းနှီးဖို့နောက်ထပ်ငွေလဲပေးလိုက်အောင်မယ်ကွာကိုခင်ဦးမိမကငွေရရင်ချိန်နဲ့မယ်ဟာပါလူကိုသူကမမှတ်ပါဘူးအခုမတွေ့ဘူးလားငွေလဲပေးလိုက်ရောအစံတော်မချားရဘူးတိတ်တိတ်လေးပြန်သွားလိုက်တာလို့မောင်ခင်ဦးကပြောလိုက်ပါလေမမေစင်လေးဖို့ယခုမှပင်အခက်တွေ့ရပါတော့လေမောင်ခင်ဦးဟာကွာရှင်းရအောင်ကလေးပြီးခဲ့သောလကမှလူသည့်ရှင်ကြားမင်္ဂလာဆောင်ပြီးယူခဲ့ပြီးဖြစ်ခါပတ်ဝန်းကျင်ကမိတို့ပြောမိပြီမောင်ခင်ဦးနဲ့သဘောတူရေးပြီးစားခဲ့တဲ့၎င်းရဲ့ဖခင်မလေးမိသည့်ရက်ဒီသစီရောက်နေသည်ဟုမသိရမောင်ခင်ဦးအားဆက်လက်ပေါင်းနေရမှာလေ၎င်းမှာသားကြီးမယားကြီးရှိနေကြောင်းသိရပြီးဖြစ်ပါလေမမေစင်ကလေးဟာမိမိဖြစ်ကိုတွေးမိတိုင်းငိုမြဲငိုပြီးပါလေအနုကောအနက်ကောမောင်ခင်ဦးကအမျိုးမျိုးအဖုံဖုံသောနီးနဲ့ချော့မှပါလေမမေစင်ရေသူမလာတော့ပါဘူးကွယ်ကိုခင်ဦးကသူ့ငွေကလေးပါကလေးထပ်ပြီးပေးလိုက်ပါဦးမယ်ကိုခင်ဦးပြောတာကိုယုံပါတကယ်လို့ကိုခင်ဦးပြောတဲ့အတိုင်းမဟုတ်ဘဲမိတို့ထပ်ပြီးလာရင်ကိုခင်ဦးကိုမပေါင်းပါနဲ့အပြင်းကွာပြစ်လိုက်ပါအခုတော့ယူလာဘာမှမကြသေးဘူးရင်မယားကွဲတယ်ကွာတယ်ဆိုကိုခင်ဦးအပြစ်လို့ထင်ကြမှာမဟုတ်ဘူးမမေစင်ကိုပဲပတ်ဝန်းကျင်ကအပြစ်တင်ကြမှာလို့မမေစင်ကိုပဲပန်ဝင်ကြီးကအပြစ်တင်ရမှာလို့မောင်ခင်ဦးကပြောပါလေထို့ကြောင့်မမေစေကလေးရဲ့စိတ်ထဲမှာလေဟုတ်ပြီသားပဲမယားကြီးဖြစ်တဲ့လူတွေမနစ်နာရအောင်လူမသိသူမသိချိန်ပြီးငွေပေးလိုက်ရင်အဆင်ပြေသွားမှာပါလို့တွေးပြီး၎င်းရဲ့စိတ်ကိုဖြေရပါလေမှန်ပါလေမောင်ခင်ဦးရဲ့မယားကြီးဟာတော်တော်နဲ့အပေါ်မလာတော့ဘူးအဘဲကြောင့်ပေါ်၍မလာသည်ကိုမမေစေကလေးမရိပ်မိရှာပြီးအမှန်မှာမောင်ခင်ဦးက၎င်းရဲ့မယားကြီးအားလစဉ်ငွေများပို့ပေးနေပါလေလက်ဝတ်လက်စားများပြုလုပ်ပြီးပို့ပေးနေပါလေမယားကြီးဖြစ်သူဟာငွေအမြောက်အများနဲ့လက်ဝတ်လက်စားများရရှိနေတာကြောင့်မရေငယ်ယူနေတဲ့၎င်းရဲ့ယောက်ျားမောင်ခင်ဦးပေါ်မှာစိတ်မဆိုးတဲ့အပြင်ဤကဲ့သို့ရမယ်ဆိုပါကနောက်တစ်ယောက်တော့ယူပါအောင်လားဟူ၍တိုက်တွန်းနေစေများဖြစ်ပေါ်နေပါလေ
တော်သူမမိတို့မှာလဲ၎င်းရဲ့ရွာမှာလူချမ်းသာစီးဝင်တူဖြစ်လာပါလေရွှေငွေလက်ဝက်လက်စားအပြည့်ရှိတယ်အိမ်မှာလဲသုံးပင်နှစ်ခန်းပြင်အောင်သွမိုးအိမ်ဖြစ်ပြီးနေပြီလဲနဲ့နွားလဲပြည့်စုံနေပြီဖြစ်ပါလေဤတို့ပြည့်စုံနေတဲ့အခါငါကိုရောက်ရှိလာတဲ့ကြောက်ထိုးစရာနဲ့ကြာဇလန်းစပါလေထို့ကြောင့်မိတို့ကမောင်ခင်ဦးထံမရေးတဲ့ရေးတဲ့နဲ့အောက်ပါအတိုင်းစာရေးပို့လိုက်ပါလေခင်ဦးနင်လဲရွာဦးမလာနဲ့တော့နေကောင်မနဲ့နေနေပြီတော့ငါလဲနေယူတော့မယ်တယောက်နဲ့တယောက်မှနှောက်ရှက်ကြီးနှောက်ရှက်တဲ့လူတီတီမိတို့မိတို့ရဲ့စာကိုရလျင်မောင်ခင်ဦးဟာပြောနေပါလေထိုးစာကိုမမေစေကလေးအားလည်းပြလိုက်ပါလေမမေစေကလေးဟာစာကိုဖတ်ပြီးတော့နှောက်ရှက်တဲ့သူတီတီဆိုပါလားတီတီဆိုတာဘာလို့မယ်လို့ပြောတာတယ်လို့မေးပါတယ်ကိုခင်ဦးလည်းမသိပါဘူးမမေစေတော့မှာတော့အဲ့ဒီတီတီဆိုတာကိုကလေးကလေးကပြောခဲ့ဘူးတာပဲတီတီဆိုတာတီတီပေါ့ကွယ်လို့မောင်ခင်ဦးကပြောပြီးရှင်းပါတယ်မမေစေကလေးလည်းရှင်းပါတယ်မမေစေဟာအခုမှပဲရှင်းနိုင်ရှာပါတယ်မိတို့မှမူခင်ဦးက၎င်းကိုပြစ်ထားခဲ့ပြီးဖြစ်ကြောင်းတရွာလုံးမောင်းထူထားပြီးဖြစ်လျာကြောက်ထိုးစရာနဲ့အတိအနှင်းယူတာကိုညီသူကမြတ်အပြစ်မတင်တော့ဘူးတို့ရရင်ကြောက်ထိုးစရာနဲ့ယူပြီးတလကန်ကြာတဲ့အခါမိတို့ရဲ့အိမ်ရှိမှမိမတယောက်ဟာကလေးကိုခရစ်ခွင်ချစ်လျက်ဟဲ့လင်ခိုးမကြောက်ထိုးစရာလကလေးနဲ့မဝရည်သာစားတောင်းနေရတဲ့ငါတို့သားမီးကိုမကြည့်တော့ဘူးလားကြောင်တောင်နှက်ရသလားနင်တို့ရွာမှာယောက်ျားရှာသလားဟဲ့ငါလင်ကိုခိုးရသလားလို့အော်ဟစ်ဆဲဆိုပါတယ်သူကကြောက်ထိုးစရာဟာမေကြီးအားချော့မော်ရပါလေမိတို့မှမူရှက်လွန့်၍မျက်လာကိုလက်ဝါးနဲ့အုတ်ခါငိုရိုးနေပါလေမိတို့ရဲ့ကလေးများကမူအမေယောက်ျားကြီးကသူ့မိဘကိုငွေတွေပေးနေပြီပြလို့အော်ဟစ်ပါလေမှန်ပါလေကြောက်ထိုးစရာဟာ၎င်းရဲ့မယားကြီးအားမိမရဲ့သူကတုံးမှနေပြီမဲ့နှဲနဲ့နွားနဲ့သွမိုးနဲ့ဟဲ့လင်ဝါစားမှာကွယ်နင်းလိမ်မာရင်နှစ်ဖို့ကြီးပဲယော့ယော့လို့ဆိုကငွေနေရာကိုချိန်ပြီးပေးလိုက်ပါလေကျောက်တိုးစရာရဲ့မယားကြီးလည်းပြန်သွားပါလေထိုအခါကစပြီးကျောက်တိုးစရာဟာမိတို့အနီးကိုပြန်လာပြီးမိတို့ရဲ့ပခိုးလေးကိုအသာအရာကင်ကတိတ်ပါအတူရဲ့သူမလာတော့ပါဘူးကွယ်ကျုပ်သူ့ကိုပတ်စံပေးလိုက်ပါပြီနောက်ကိုလည်းနင်းနေပါပါပေးလိုက်ရင်ပြီးသွားမှာပါသူကတိတ်ပြီးပတ်စံမှတ်တာမြင်နေမလားပိုက်စံလေးပေးလိုက်ရောဆင်းသွားတာအတန်တော်မကြားရဘူးလို့ပြောလိုက်ပါတော့တယ်မောင်ခင်ဦးမှာအလုပ်ကိုကောင်းစွာမလုပ်ခဲတတိကျေသူကနေထိုင်ပါလေ၎င်းလုပ်ခဲ့သောနေရာမှာလေမန်နေဂျာတယောက်ကိုအဖုံးနှုံချူသာစွာနဲ့ရှာဖွေခံထားပါလေ၎င်းကမူဝီစကီလေးတစ်မြတ်မြတ်နဲ့နေပါလေမောင်ခင်ဦးရဲ့နေစဉ်လုပ်ငန်းတာဝန်မှာအိတ်စားကာမာရီဟူသောတရိတ်ဆန်တို့ရဲ့တာဝန်မျိုးသားလျင်ရှိပါလေထိုသုံးမျိုးအနက်၌လည်းနောက်ဆုံးအမျိုးကိုသားလျင်ပို၍ဦးစားပေးပါလေယူသားသောမမေစေကလေးမှမူအနောက်ရှက်ဟူ၍မရှိတော့ဘဲလင်တယောက်ကိုပိုင်ပိုင်နဲ့နဲ့ရပြီဟူ၍စိတ်ချမ်းသာရရပါလေမောင်ခင်ဦးကလည်းမမေစေရင်ဆန်ဆက်ကိစ္စနဲ့ရန်ကုန်မကြာခဏတွားနေရတာဆိုတော့မော်တော်ကားလေးတစ်စီးတော့ဝယ်မှဖြစ်မယ်လို့စကားဆလိုက်ရာမမေစေကလေးကကိုခင်ဦးသဘောပဲလीဝယ်ခြင်းဝယ်ပေါ်လို့သဘောတူလိုက်ပါလေထို့ကြောင့်ဆက်သတင်းကြီးဦးမြူလက်ထက်ကမော်တော်ကားမသုံးဆွဲခဲ့တော့လေကြွားဝါတတ်တဲ့တတိသမတ်မောင်ခင်ဦးလက်ထက်မှာ၌အော်စတင်ကားလေးတစ်စီးဝယ်ပြပါလေမော်တော်ကားဝယ်ပြီးတဲ့နေ့ကစပြီးမောင်ခင်ဦးဟာဘကုန်းနဲ့ရန်ကုန်ကိုအိမ်ဦးနဲ့ကျမ်းမြင်ဆိုတဲ့ကဲ့သို့ကူးကြည့်တန်းကြီးလုပ်ပါလေဆန်ဆက်ပစ္စည်းဝယ်ဖို့ကွမန်နေဂျာကိုခန့်လို့မဖြစ်ဘူးဒီပစ္စည်းမျိုးကဈေးတင်ပြောလို့သိနိုင်တဲ့ပစ္စည်းမျိုးမဟုတ်ဘူးကိုယ်တိုင်သွားမှကောင်းတာဟုတ်ပြီ၎င်းနိုင်ငံသားနဲ့တိုက်ရိုက်ဆက်သွယ်ပြီးဆိုင်ရုံးမှုကိစ္စတွေလုပ်နေတယ်ကွဒါကြောင့်ရန်ကုန်ကရုံးတွေကိုနေတိုင်းသွားနေရတာဟုတ်ပြီ၎င်းကိုခင်ဦးလိုဆက်ကဘွိုင်လာကြီးကိုလာပြီးစစ်မယ်ဘွိုင်လာအင်စပက်တာကြီးကိုဟိုတယ်မှာထမင်းကျွေးရမယ်ကွဆရာကြီးကဘွိုင်လာမကောင်းဘူးဆိုပြီးဘွိုင်လာဥပမာမြေပြင်နဲ့တစ်ချက်ဝိုင်းစာတစ်ချောင်းအထက်ကိုရေးလိုက်တာနဲ့ကိုခင်ဦးလိုဆက်ကြီးတခါတည်းပိတ်ထားရလိမ့်မယ်ဟူ၍၎င်းအမျိုးမျိုးအဖုံဖုံသောညီတို့နဲ့လှည့်ပြားပြောဆိုကမောင်ခင်ဦးဟာရံမုံမုံနေစဉ်သွားပါလေမမေစေကလေးမှလည်းမောင်ခင်ဦးပြောလို့မရကိုအဟုတ်ထင်ပြီးနေပါလေမောင်ခင်ဦးမှမူရံမုံမုံသွားပြီးအရက်တော့ပါလေပြည်သာမာများအိမ်ကိုတအိမ်ပြီးတိမ်သွားပါလေသွားပါများတာကြောင့်အချို့သောပြည်သာမာများနေပင်ဖောက်တယ်ဖြစ်ကရင်းနှီးနေပြီဖြစ်ပါလေတခုသောညနေပိုင်းမမေစေကလေးကရံမုံရွှေကုံဘုရားကိုသွားလို့ရောက်ပြောသဖြင့်မောင်ခင်ဦးလိုက်ပြီးပို့ရပါလေမမေစေကလေးဟာအိမ်ထဲကအိမ်မင်းကိုထွက်တည်ဟူ၍မရှိဘဲခက်ကုတ်ကုတ်နေတဲ့သူလေးဖြစ်ရာယခုကဲ့သို့နေရောင်ကြားနဲ့အတူတကွခီးသွားတဲ့အခါပျော်တဲ့ကဲ့သို့ရှိပါလေရွှေတော်ဘုရားကိုရောက်ရင်ပန်းရေကျန်းစီမီးတံများလှူလန်းပြီးပရိစိတ်ပါလေမောင်ခင်ဦးမှမူစီးကရက်ကိုခဲလိုက်မလမ်းမကန်းကနေစောင့်နေပါလေမမေစေကလေးပရိစိတ်ပြီးတဲ့အခါမောင်ခင်ဦးကဘယ်ဦးများတော်မလဲမမေစေလို့မေးပါလေမတော်တော့ပါဘူးကိုခင်ဦးရဲ့ပြန်ရင်လမ်းမှာမှောင်နေလိမ့်မယ်
ဆောဆောပဲပြန်ရရအောင်လို့ပြောဆိုတာနှစ်ယောက်သားတောင်မတ်မုံစီကိုလျှောက်လာခဲ့ပါလေထို့သောလျှောက်လာခြင်းအင်္ဂါရဝင်အယောက်မတ်မယ်စင်လေးဟာတစုံတစ်ယောက်ကိုတွေ့ရသဖြင့်ဝမ်းသာအယားဖြစ်သွားပြီးမဆန်းအီးလို့ခေါ်လိုက်ပါလေဟင်မတ်မယ်စင်ပါလားလို့ထိုမိန်းကလေးကပြန်ပြီးပြောကမတ်မယ်စင်ရဲ့လက်ကိုလာကိုင်ပါလေနေဝန်လုံးတငယ်ချင်းရင်မတွေ့ရတာကြာပြီနော်လို့မတ်မယ်စင်လေးကပြန်ပြီးပြောလိုက်ပါလေညီကိုအချောင်းကိုတကယ်မကြားဘူးလားလို့မဆန်းအီးကမေးပါလေဟင်မကြားပါဘူးဘာဖြစ်လို့လဲ။အိုးဒါနဲ့ဟောတာကကိုယ့်ရဲ့ယောက်ျားကိုခင်ဦးတဲ့ကိုခင်ဦးဟောတာကျမရဲ့တငယ်ချင်းလေဆရာလေးကျောင်းကအတူနေခဲ့တာသူ့အဖေကရာစုအုပ်ကြီးရောင်ရုံပြောင်းလာနဲ့ပြောင်းသွားတာခုံလုံးကဆိုရင်တလကိုတကြိမ်နောက်တငယ်ချင်းနှစ်ယောက်တွေ့ကြသေးတယ်နောက်တော့သူ့အဖေအလုပ်ပြောင်းသွားတာနဲ့အဆက်ပြတ်သွားကြတာလို့မမေစဲကလေးကမဆိုင်နဲ့မောင်ခင်ဦးကိုမိတ်ဆက်ပေးပါလေထို့နောက်မမေစဲကလေးကပင်ပြောစမ်းမလို့မဆိုင်ရဲ့လူဖြစ်လို့အဆက်ပြတ်သွားရတာတော့လို့မြည်ပါလေမိမိဆုံးပြီးဖီဖီလေးနောက်ရင်တော်ပြုတယ်လေကွယ်ဒါကနေမှာပါကိုလေးအတော်ကပေးစားလို့ယောက်ျားယူလိုက်ရတယ်လို့မဆန်းကြီးကပြောပါလေမဆန်းကြီးယောက်ျားဘမလဲလို့မမေစဲကလေးကမေးလိုက်ပါလေပြောရမှာပေါ့ကွယ်ကိုယောက်ျားကကိုနဲ့အိမ်တော်ပြုပြီးတလကြာမှာဓမြတ်တက်လို့ဆုံးချရတယ်လို့မဆန်းကြီးကပြောလေရာမမေစဲကလေးကအိုးဖြစ်မှာဖြစ်ရလေကွယ်ငငယ်ရွေးနဲ့မဆုံးမဖြစ်ရရှာတာကိုလို့ပြောရှာပါလေ။ယောက်ျားဆုံးပြီးတဲ့နောက်မှာသူကြံခဲ့တဲ့စိန်ငယ်ရွှေတွေချပြီးရောင်းရင်းကကိုလေးစိန်ခွေးသားရွှေခွေးသားဖြစ်လာတော့တော့ပေါ့ကွယ်လို့မဆန်းကြီးကပြောပါလေ။ဒါပေါ့တငယ်ချင်းရေဖြစ်သလိုလုပ်ရတာပေါ့။အဲ့လိုစိန်ရွှေခွေးသားလုပ်နေတော့ကိုရောင်းပေးမယ်ဆိုပြီးယူလာတဲ့ပစ္စည်းတို့အရင်ခံရရော့ဆိုတော့ကွယ်။လင်းတဲ့သူကတခြားမဟုတ်ပါဘူး။ကိုနဲ့ယူမဲ့လူပဲ။သူကကို့ထက်ငယ်တယ်ကောင်လေးကလူရှုပ်ကလေးမှနောက်မှသိရတယ်ဒီတော့ကိုကပဲလူနေဖြစ်ပြီးထောင်တစ်နှစ်ကြာတော့တာပေါ့ကွယ်ကိုအခုပဲထောင်ကလွတ်လာတာဘယ်သွားလို့ဘယ်လာရမှမသိတာနဲ့ဖျားပေါ်တက်လာတာလို့မဆန်းကြီးကပြောလျင်မမေစဲကလေးဟာတငယ်ချင်းဖြစ်သူမဆန်းကြီးအားလွန်စွာသနာတော်ပါလေမဆန်းကြီးရေဒီလိုဆိုလဲအိမ်မာလိုက်ပြီးနေပါလားကွယ်လို့မမေစဲကလေးကပြောလိုက်ပါလေထို့နောက်မောင်ခင်ဦးဘက်ကိုလှည့်ကကိုခင်ဦးရေကျမတငယ်ချင်းသနာပါလေခေါ်သွားရအောင်နော်လို့ပြောလိုက်ပါလေမောင်ခင်ဦးကမူခေါင်းမငိမ့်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 လိုက်ပါလေ။ဤသို့နေပင်မဆိုင်ဟာမမေစေတို့နေမရနဲ့တူလိုက်ပါလာခဲ့ပါလေ။အိမ်ကိုရောက်ရင်မမေစေကမဆိုင်နေထိုင်ရန်အတွက်အိယာခန္ဓာပြင်ဆင်ပေးပါလေ။ထို့သောပြင်ဆင်နေစဉ်တွင်မောင်ခင်ဦးကမမေစေဤကိုကတ်ခါမမေစေရေလူတွေကိုတိတ်ပြီးယုံတာကိုကွ။တကယ်ရင်ဆိုပေမဲ့ तू ကထောင်ချခဲ့ဦးတယ်မလား။တော်တော်ကြာလူစိုးတွေနဲ့ပေါင်းပြီးကိုခင်ဦးတို့ကိုဒုက္ခပေးသွားရင်ဘယ်နဲ့လုပ်မလဲ။သူအိမ်မကြီးထဲမှာမသိနဲ့နောက်ဘေးကအစီရန်တိုင်းရမှာသိနောက်ဘေးကအစီရန်တိုင်းရကလည်းဘသူမှအဲ့တဲ့သူရှိတာမှမဟုတ်ပဲကြားလာလို့ပြောလိုက်ပါတယ်ဒုက္ခရောက်လာလို့ကိုယ့်စီမိခိုးတဲ့ငွေချင်းကိုအစီရန်တိုင်းရမှာသိလို့တော့ဟုတ်မလားကိုခင်ဦးရဲ့လို့မမေစဲကလေးကပြောပါတယ်မမေစဲရဲ့မင်းမသိပါဘူးကွယ်ကျုပ်ပြောသလိုလှုပ်ဆမ်းပါလို့မောင်ခင်ဦးကသူပြောပါတယ်ထိုအခါ၌မိမိပြုလို့လိုသောကိစ္စမှာမင်းယောက်ျားနဲ့တိုင်ပင်ပြီးမင်းယောက်ျားရဲ့သဘောတူညီမှုရမှာသာပြုလို့ရမယ်ဟူသောဖခင်ကြီးရဲ့စကားကိုပြန်လည်ကြားရောက်မိသဖြင့်ကိုခင်ဦးသဘောပဲလို့ပြောဆိုတာမမေစဲကလေးဟာနောက်ပြီးအစီရန်တိုင်းရမှအခန်းတစ်ခန်းကိုရှင်းပါလေမဆိုင်ရင်လည်းဂူကြီးရှင်းပြပါလေထို့သို့ရှင်းပြီးမမေစဲကလေးကမဆိုင်ရင်အိမ်မကြီးလည်းမသိတာကိုတော့စိတ်မဆိုးပါနဲ့နော်ဘီရင်ဆရာကအဲ့ဒါလက်မခံရဘူးလို့ဟောထားတယ်ကွဒါကြောင့်ဒီနေရာမှာဆိုတော့အိမ်မကြီးထက်တက်တာမလားဆိုပြီးထားတာနော်လို့မောင်ခင်ဦးကြောင့်မထားရခြင်းဖြစ်ဒီကိုဖုံးကွယ်ပြီးပြောပါလေထို့ကမဆိုင်ကြီးကလည်းဘာဖြစ်လို့စီဆိုးရမှာလဲမမေစေရေကို့မှာကမမေစေတို့နဲ့သာမတွေ့ရင်ဇေယျဘောအေးရတော့မှာအခုလို့ခေါ်လာတာပဲကျေးဇူးတင်လာပါပြီ။လက်ပြန်ဆိုရင်ဘယ်မှာသွားပြီးဘလို့စားရမယ်ဆိုတော့မတွေးဝန်အောင်ပါပဲကွယ်လို့ပြောလိုက်ပါလေ။နေစမ်းမအောင်မဆိုင်ရေမဆိုင်ရေယောက်ျားဆုံးလို့ကပစ္စည်းတွေအတော်ပဲကြံခဲ့တယ်မလားလို့မမေစေကလေးကမေးလိုက်ပါလေ။ကြံပြီလားကွယ်ကို့ယောက်ျားကစိန်ပါဘူးကလားလေအသက်ကြီးပါပြီ။ကိုနဲ့ရတော့သူ့အသက်က60ကျော်နေပြီကွယ်တယောကာယောစင်ယောရွှေယောကြံခဲ့တယ်ဆိုပါတော့ကွယ်လို့မဆိုင်ကြီးကပြောလိုက်ပါလေအဲ့ဒါနေကိုုံလုတ်ပြရသလားကွယ်လို့မမေစဲကလေးကပြန်ပြီးမေးလိုက်ပါလေကိုဟာကိုဆိုရင်တော့မကုံပါဘူးကွယ်ကိုရင်တောင်မှဒီလောက်တော့မြင်မြန်ဆန်းဆန်းမကုံပါဘူးအဖိုးကြီးတီတော့ကိုဟာကောင်လေးတယောက်ထပ်ပြီးယူရလေကွယ်ကိုဟာကိုထက်အစမတန်အသက်ကြီးတဲ့အဖိုးကြီးရဲ့မယားဖြစ်ခဲ့ရလေတော့ဒီတစ်ခါယူရင်ကိုထက်အစမတန်ငယ်တဲ့ကောင်လေးတယောက်ကိုယူမယ်လို့စိတ်ကူးထားတာပေါ့ကွယ်ကိုစိတ်ကူးထားတဲ့အတိုင်းပါပဲအဲ့ဒီကောင်လေးနဲ့တွေ့တော်တာပဲကောင်လေးနာမည်ကငနောတဲ့ကိုကချစ်စနိုးနဲ့နော်နော်လို့ခေါ်တယ်
ကောင်းလေးကအလောက်ကံမရှိဘူးကွကို့ကိုယူတာသူ့ဖို့တော့တုံးမကုန်နဲ့ရတနာတကြီးရတယ်လို့ပါပဲကွကိုကလည်းလင်းငယ်ငယ်ကလေးရထားတယ်ဆိုပြီးပြောနေတာပေါ့ကိုတို့အတိုင်းဝိုင်းမှာကအဲ့တုန်းကအပြိုင်ဆိုင်နေရှိတယ်ကွရွှေပြိုင်နေစိန်ပြိုင်နေတိုက်ပြိုင်နေကားပြိုင်နေပြီးတော့လင်းငယ်ငယ်လေးချင်းပြန်ရတယ်ကို့မိတ်ဆွေဆရာဝန်ကတော်ကြီးဆိုရင်သူ့ရဲ့ဆရာဝန်ကြီးငုတ်တုံနဲ့ကိုရင်းစမောလေးပြောင်းယူထားတာကွလို့မဆန်းကြီးကပြောပါလေရှက်စရာကြီးပါလားတငယ်ချင်းရဲ့လို့မမေစေလေးကပြန်ပြောလိုက်ပါလေရှက်စရာအနေနဲ့ကြည့်တော့လေရှက်စရာပေါ့ကွကြည်နူးစရာအနေနဲ့ကြည့်ရင်တော့လေဘယ်ပြောကောင်းမလဲကောင်လေးကတုံးလိုက်ဖြုံးလိုက်ကိုကတုံးလိုက်ဖြုံးလိုက်နဲ့ဘောလို့မဆန်းကြီးကပြောပါလေကောင်လေးကငင်းငင်းလေးဆိုတော့မဆန်းကြီးကိုအမလို့ခေါ်ရမှာပေါ့နော်လို့မမေစေလေးကမေးလိုက်ပါလေအိုးမောင်လေးနဲ့မမချင်းမဟုတ်တော့ဘူးကွသူကကိုတခါတလေအန်တီလို့ခေါ်တယ်တခါတလေမာမီလို့တောင်ခေါ်ရလေကိုကမွေးရင်ကိုသားလောက်ရှိသေးတာကိုပျော်စရာကြီးပါကွေကောင်လေးကလည်းကိုလက်ထဲကနေတခြားကောင်မလေးစီပါပါသွားလို့ကို့မှာဒိန်းဒိန်းနဲ့ဖမ်းပြီးသူ့ကိုလိုက်ရှာရတာအမောပဲပြီးတော့အဲ့ဒီဒုက္ခကလည်းပျော်စရာကောင်းပါရဲ့လို့မဆန်းကြီးကပြောပါလေကဲပါမဆန်းကြီးဒါနဲ့ပဲပစ္စည်းတွေကုန်ရောဆိုရတော့လို့မမေစေကလေးကပြောလိုက်ပါလေကုန်တာပေါ့ကွေကုန်လဲကုန်ရောကောင်လေးကကို့ကိုခွာရတာပဲအဲ့ဒီနောက်တော့ကိုလေအကြီးကြီးဒုက္ခရောက်လာတာပေါ့နောက်ဆုံးအချီကောင်လေးကိုနှံသွားတော့သူများပစ္စည်းတွေပါပါသွားတယ်ကွအဲ့ဒါကြောင့်ကိုကထောင်ထဲဆန်သွားတာပေါ့တငယ်ချင်းရဲ့တို့မဆန်းကြီးကပြောပါလေကဲပါလီလူငယ်တာကြီးထားလိုက်ပါတော့ဒီမှာပျော်ပျော်ပါပါနေပေါ့မဆန်းကြီးရဲ့တို့မမေစေကလေးကပြောလိုက်ပါလေနောက်တစ်နေ့မှာမဆန်းအေးအားမမေစေကအထဲဆိုင်ကိုခေါ်သွားပြီးမဆန်းအေးကြိုက်နေတတ်တယ်အထဲဆိုင်များဝယ်ပြီးပါလေထို့နောက်ဆက်ဆိုင်ကိုသွားတာအေးညီများလုံညီခွေးများချုပ်ပေးပါလေထို့နောက်လော့ကက်တီးကလေးနဲ့ရွှေစိုးကျိုးလေးတကုံးကို၎င်းငကကလေးတရံကို၎င်းဝယ်၍ပေးပါလေရွှေတော့ဝယ်မပြီးပါနဲ့တငယ်ချင်းရဲ့လို့မဆဲကြီးကပြောပါလေမဟုတ်တာပဲမဆဲကြီးရဲ့နဖောက်ဟောင်းလုံးကြီးနဲ့နေလို့မကောင်းပါဘူးပြီးတော့မိမာဆိုရင်များများဆဆမဟုတ်တော့စွဲကျိုးလေးတကုံးတော့ဆွဲထားတင်ပါလေလို့မမေစေကပြောပြီးအတင်းဝယ်ပေးပါလေမဆဲကြီးလည်းမမေစေကိုကူညီပြီးအိမ်မှုကိစ္စများလုပ်ပေးပါလေထမင်းချေရမှာလေကူညီပါလေဒီနေ့တိုင်းမောင်ခေဦးထမင်းစားမယ်လို့ဆိုသဖြင့်မမေစေကထမင်းပွဲပြင်ပေးပါလေမဆန်းကြီးကမြင်းခေါ်ရက်တုတ်ပေးပါလေမောင်ခေဦးဟာထမင်းဝါရီထားသွားစီတိုင်းအောင်မြင်းခေါ်ရက်တုတ်ကိုတို့မြပဲမတူပဲထားခဲ့ပါလေထို့ကြောင့်မောင်ခေဦးအားမမေစေကမြင်းခေါ်ရက်တုတ်ဘာလို့မစားတာလဲလို့တူတူလေးကပြီးမေးပါလေမစားချင်ပါဘူးကွာရွံ့ပါလေထောင်ကျလာတဲ့ကောင်မရဲ့လက်ချင်းနဲ့တုတ်တာမသတိပါဘူးနောက်ကိုကိုခင်ဦးထမင်းစားတဲ့ချင်းသူခဝေးဝေးမှာတခုခုလှုပ်ထားခိုင်းစမှာကိုခင်ဦးကမိမာလေးကိုတတိယမဟုတ်ဘူးကွယ်လို့မောင်ခင်ဦးကပြောပါလေထိုကားကဆက်ပြီးမမေစေဟာမောင်ခင်ဦးထမင်းစားတဲ့ခါ၌မဆိုင်အေးကိုတခြားသောအလုပ်တစ်ခုခုမပြုလို့ရန်ဥပေတမြင်နဲ့စေခိုင်းထားတာပါတော့တယ်ဤသို့နဲ့ပင်မဆိုင်အေးဟာမမေစေကလေးတို့အိမ်မှာရောက်ရှိနေတာတနေ့ကြော်ကြော်ကန့်ရှိပြီဖြစ်ပါလေဆန်းဆက်စီးရင်အင်းများကိုဝိုင်းဝန်းကူညီ၍လှုပ်ပေးပါလေမောင်ခင်ဦးကဆန်းဆက်ကိုနေ့စဉ်မသွားတော့လေမဆန်းကြီးကဆန်းဆက်ကိုသွားရောက်ပြီးမောင်ခင်ဦးလုပ်ကြရမယ့်အလုပ်တောင်းဝန်များကိုလုပ်ပေးပါလေမောင်ခင်ဦးကမန်နေဂျာများကိုမှာကြားထားတဲ့စကားများရှိတာလေသွားရောက်မှာကြားပေးပါလေမန်နေဂျာပါဝင်အလုပ်သမားများကောင်းစွာအလုပ်လုပ်ခြင်းရှိမရှိကိုလေမဆန်းကြီးကသွားရောက်စစ်ဆေးပေးပါလေထို့နောက်၎င်းအားကြည့်ရမြသောမောင်ခင်ဦးကပင်မမေစေအားအောက်ပါတိုင်းပြောပါလေမမေစေကြီးမဆန်းကြီးကအတော့ကိုအလုပ်လုပ်တာပဲသူရှိတော့ကိုခင်ဦးတောင်ဆက်ကိုမသွားရတော့ဘူးသူ့ကိုလေလက်ခါလေးပါလေးပြီးမှတော်မဲ့ထင်းနေမောင်ခင်ဦးမပြောမီကပင်မမေစေကလေးကမဆိုင်အားလာစဉ်ဈေးသုံးရန်ဟုဆိုကာငွေတရာချက်ထုတ်ပေးခဲ့ပြီးဖြစ်ရာမောင်ခင်ဦးကသဘောတူတဲ့အခါမမေစေကလေးကလာစဉ်ငွေတရာပေးပါလေမဆိုင်ကြီးပါလေထိုအိမ်မှာနေရတာပျော်၍လာပါလေလူတို့ရဲ့ကံကြမ္မာဟာများစွာစမ်းကြဲလာပါလေကံကြမ္မာကမျက်လေစရာနဲ့တူတဲ့ဟူ၍ပင်ဆိုကြကုန်ပါလေအဖေရောက်ဆိုတော့သူဟာအစမ်းတကြိမ်များကိုပြုလုပ်တတ်တာကြောင့်ဖြစ်ပါလေစမ်းကြေပုံကဤသို့ဖြစ်ပါလေတနေ့မှာမောင်ခင်ဦးကမမေစေအားမမေစေစက်နှစ်ခုစလုံးကိုရက်ထားပြီးအကုန်လုံးဖြုတ်ပြင်ခိုင်းထားတယ်ကွပစ္စည်းတွေလည်းအစ်စ်လဲခိုင်းထားတယ်တလောက်တော့ကြားလိုက်မယ်ဒီတော့တွင်ကိုခင်ဦးတို့မြမကြီးအရရကိုရှောက်ပြီးလဲကြရအောင်ဖျားရည်လည်းဖူးရတာပေါ့အင်းဟာကားနဲ့ပဲသွားမယ်ကားကိုတုံးလို့မရတဲ့နေရာတွေကြတော့တနေ့ရမှာအက်ခဲ့ပြီးလူကြီးဆင်းသွားမယ်ကွာလို့ပြောလိုက်ပါလေကားတော့လို့မရတဲ့နေရာဆိုတာဘလို့လေကိုခင်ဦးရဲ့လူမမေစေလေးကမေးပါလေတလူလေးကွာအခုဒီကနေသွားမယ်ဆိုတော့ပြီးရွှေစံတော်ကိုဖူးမယ်ဆိုရင်ကားနဲ့တခါလေသွားလို့ရတယ်အဲ့ဒီကနေမကွေးမြတ်တော်ဆိုတော့ကွာသွားလို့ရသေးတယ်မင်းဘူးရွှေဆက်တော်ဆိုရင်တော့မရတော့ဘူး
အရာရီမကြီးခံနေပြီအဲ့ဒီမှာကားကိုမကွေးဘက်မှာထားခဲ့ပြီးလူကြီးကူးသွားမယ်ပေါ့ကွာတခုတော့ရှိတယ်ကွာတချို့နေရာတွေမှာကားကိုဖောင်းနဲ့တင်ပြီးကူးလို့ရတာလည်းရှိပါတယ်ရတော့လေကူးတာပေါ့ကွာလို့မောင်ခင်ဦးကရှင်းပြပါလိမ့်တွားလီကောင်းတာပဲကူခင်ဦးရဲ့ဒါပေမဲ့နေရောက်ထဲတော့မလုပ်ပါနဲ့မဆိုင်နဲ့လိုက်ပါစီရှင်လို့မမေစေကပြောပါလိမ့်တိပါရဲကွာမမေစေတကယ်ချင်းကိုမထားခဲ့ပါဘူးခေါ်သွားမှာပါတပတ်ခါကိုတွားကြရအောင်လို့မောင်ခင်ဦးကပြောပါလိမ့်ထိုနေ့တိုင်းပဲမမေစေနဲ့မဆိုင်တို့ဟာလမ်းခီးမှာစားတော့ရန်အတွက်ငပိကျော်ကြက်သားပြုံကျော်စသည်များကိုစီမံရပါလိမ့်ပါမုတ်တရေသီးတဲ့ထောပတ်အဆရှိတဲ့ပစ္စည်းများကိုလည်းဝယ်ယူကြပါလိမ့်အဝတ်အစားများလည်းတင်စီကြပါလိမ့်တနေ့လုံးလိုလိုပင်အလုပ်ရှုပ်ရည်ရှိပါလိမ့်နောက်နေ့မနေ့တိုင်းမူမောင်ခင်ဦးကကားကိုမောင်းပါလိမ့်မမေစေက၎င်းရဲ့ဘေးမှာထိုင်ပါလိမ့်မဆိုင်ကမူ၎င်းတို့အနောက်ဖက်ရှိခုံထဲမှာတယောက်တည်းထိုင်ပါလေ၎င်းတို့သုံးဦးဟာပျော်ရွှင်စွာခရီးထွက်သွားကြပါလေလမ်းမှာတွေ့တဲ့ဖခင်များကိုဝင်ဖူးကြပါလေနာမည်ကြီးဘုန်းကြီးเจ้าများကိုဝင်ပြီးကြောက်ကြပါလေရေမိုးချိုးကြပါလေဈေးများမှာပစ္စည်းများဝယ်ကြပါလေပြီးရင်ခရီးဆက်ကြပြန်ပါလေလမ်းမှာမဆိုင်ကအပြင်းပြင်းရလို့ဆိုတာတစ်ချက်ဆိုပါလေ၎င်းဆိုတော့တစ်ချက်ဟာနားထောင်လေးမရှိတော့သူဖို့နားထက်ချက်เสียကောင်းလာပါလေညီတို့ဝင်ဖြစ်စေ၎င်းတို့သုံးဦးဟာပျော်ပျော်ရွှင်ရွှင်နဲ့ပင်တမျိုးဝင်တမျိုးထွက်ဆိုလိုခရီးထွက်ခဲ့ကြပါလေရဲ့အတန်ကြာတဲ့အခါ၎င်းတို့ဟာရှမ်းပြည်နယ်တောင်ပိုင်းကိုရောက်ရှိခဲ့ကြပါလေအင်းလေးဒေသကိုလည်းလေပတ်ကြပါလေပြီးရင်တောင်ကြီးကိုတက်ရောက်ကြပါလေတောင်ကြီးမြို့မှာတနေ့လုံးနေပြီးတဲ့နောက်ညနေပိုင်းကိုမင်းတောင်အောင်ပြန်စီရင်စီစဉ်ကြပါလေ၎င်းတို့ရောက်သွားသောအချိန်ဟာတောင်ကြီးမြို့၌လွန်စွာအေးချမ်းလာသောအချိန်ဖြစ်ပါလေ၎င်းတို့ဟာတောင်ကြီးစီမှာဂုံးပုံများနဲ့တခြားပစ္စည်းများဝယ်ကြပါလေထိုပစ္စည်းများထဲမှာရှမ်းလွေများလည်းပါဝင်ပါလေအနေငယ်မိုးချုံလို့လာကလေးထွက်စာပြည့်တဲ့အချိန်မှာပြန်ဆင်းလာခဲ့ကြပါလေ။လာကလေးဟာမုံတိမုံမွားကလေးတားနေပါလေ။စီးနှင်းများကလည်းနေရာတကာပိတ်ဆို့နေပါလေ။အယိုးကွဲမတဲ့ချမ်းတော်လေးဟာတဟူးဟူးနဲ့တိုက်ခတ်နေပါလေ။ချမ်းလိုက်တာလွန်မာရောပဲလို့မဆိုင်ကြီးကညှိလိုက်ပါလေ။ထိုအခါမမယ်စေကလေးကမော်တော်ကားကိုခေတ္တရက်ခိုင်းပြီးကားရဲ့နောက်ဘက်မှာထည့်ထားတဲ့အတင့်ချုပ်ပြီးသားဂုံးပုံတစ်ထည်ကိုထုတ်ခါတထည်ကိုမဆိုင်ကြီးကခြုံပြီးပါလေ။တထည်ကိုမူ၎င်းကခြုံပါလေ။ထိုအခါမောင်ခင်ဦးကတငယ်ချင်းတွေတော်တော်ဟုတ်တာပဲခုံးပုံတယောက်တစ်ဆင်နဲ့ကြုတ်ကတော့ချမ်းချင်ချမ်းမစီဆိုတဲ့သဘောလားလို့ပြောလိုက်ပါတယ်ဒီခါမမေစေကမဟုတ်ပါဘူးကိုခင်ဦးရေကိုခင်ဦးကလောင်းကုတ်ကြီးပို့ထားတော့မချမ်းဘူးလားလို့ပါလို့ပြန်ပြီးပြောပါတယ်ဟုတ်ပါတယ်မမေစေကျုပ်ကမချမ်းပါဘူးအလကားကြည်စားတာပါလို့ပြောလိုက်ပါတယ်မောင်ခင်ဦးဟာနှင်းမုံများကြားမှာမော်တော်ကားကိုကျင်လေစွာမောင်းပါတယ်အောက်ကနေတက်လာမဲ့ကားများနဲ့တိုးမှဆိုးတော့ကြောင့်မကြာခဏဟွန်းတီးပြီးချက်ပြီးပါတယ်မဆောက်တော့ဂွေးရွေကိုရောက်တဲ့အခါ၌မော်ခင်ဦးဟာမော်တော်ကားဟုတ်အဆက်မရွက်ပြီးပါလေကားရဲ့လက်ကင်ကိုလည်းကျဲလဲသွားထိမ့်ပါလေမိတို့ဖြစ်သည်မသိမော်တော်ကားဟာတရင်တရင်ဟိုထိုးဒီထိုးဖြစ်နေပါလေမမေစင်ကလေးကဘရိတ်ဘရိတ်လို့သတိပေးလိုက်ပါလေထို့သောသတိပေးနေတဲ့ကြားကပင်မော်ခင်ဦးဟာဘရိတ်ကိုမနှင်းမိပဲဒီဘာကိုသာနှင်းမိပါလေမော်တော်ကားဟာအရှိန်ပြင်းစွာနဲ့ကြွေတိကြွေကောက်ဖြတ်တော့ပါလေထို့အခါမဆိုင်ကလှုပ်ပါဦးလှုပ်ပါဦးဟုထိတ်တလန့်အော်ဟစ်လိုက်ပါလေထို့သောအော်နေစင်ပါပင်မဆိုင်ရဲ့အနီးမှာရှိတဲ့တကားဟာဂျိုင်းကနေပွင့်သွားပြီးမဆိုင်ဟာဂုံးပုံကြီးခြုံရသားကားပေါ်ကနေလမ်းစီကိုထွက်ကြသွားပါလေ။အိုးလှုပ်ပါအောင်လို့မမေစင်ကလေးကလှည့်ကြည့်ပြီးအော်ပါလေ။ထို့အချိန်မှာပင်မောင်ခင်ဦးအနီးရှိတကားလည်းပွင့်သွားပြီးမောင်ခင်ဦးပါကားပေါ်ကလွင့်ကြသွားပါလေ။မမေစင်ကလေးလည်းအိုးလှုပ်ကြပါအောင်လို့အော်ရှာပါလေ။၎င်းဟာထို့ထက်ပို၍မော်နိုင်ရှာတော့ပြီ။အဖေကြောင့်ဆိုသောကားဟာလောစွာမြင်မာတဲ့ချောက်ကြီးလေးထိုးကြသွားပြီဖြစ်ပါလေ။မမေစင်လေးကားနဲ့အတူပါသွားတာကြောင့်ဖြစ်ပါလေ။မောင်ခင်ဦးဟာလူလဲထားပြီးမော်တော်ကားကြရာစီကိုငုံကြည့်ပါလေ။သူ့ရာတွင်မြူများဆိုင်နေတာကြောင့်မိသည့်အရာကိုမှတဲခွဲစွာမမြင်ရပြီ။ထို့နောက်မောင်ခင်ဦးဟာလမ်းပေါ်မှာလဲကျနေတဲ့မဆိုင်အီကိုပြေးထူပါလေ။ဘယ်လာသွားသည်လဲမဆိုင်အီလို့မောင်ခင်ဦးကမေးလိုက်ပါလေ။မဆိုင်အီကပြန်မဖြေဘဲသူ့ကိုလို့ပြန်မေးလိုက်ပါလေ။သူ့ကံနဲ့သူသွားရှာပါပြီကွယ်လို့မောင်ခင်ဦးကပြန်ပြီးပြောလိုက်ပါလေ။များမကြာမီ၌ပင်တောင်ပေါ်ကကားစီးကိုတွေ့သဖြင့်ရက်ခိုင်းပြီးမောင်ခင်ဦးနဲ့မဆိုင်တို့ဟာထိုကားနဲ့ပင်ရွှေညောင်ကိုလိုက်ကြပါလေ။ရွှေညောင်ကိုရောက်လျင်ကတဲကိုဝင်ကအဖြစ်အပျက်ကိုတိုင်ချက်ဖွင့်ပါလေ။နောက်နေ့နဲ့မိုးလင်းတဲ့အခါပလိတ်များဟာကြောက်သေးကိုမမေစေးရဲ့အလောင်းရှာဖွေရန်မောင်ခင်ဦးကခေါ်ပြီးထွက်သွားပါလေ။ကျွန်တော်မလိုက်ပြရစေနဲ့ဗျာ။ဒီလောက်ကြောက်ကြီးတွေကြာသွားတာဆိုတော့ကျွန်တော်မိမရဲ့အလောင်းကရုပ်ပြက်ဆင်းပြက်ဖြစ်နေမှာပဲ။အဲ့ဟာကိုမြင်ရရင်ကျွန်တော်တွတ်တွက်ခေါအောင်ယူသွားနိုင်နေကျွန်တော်ကိုသနာကြပါခင်ဗျာမော်တော်ကားဟာလည်းဘယ်နည်းနဲ့မှအကောင်းပကတိရှိတော့မှမဟုတ်ပါဘူးဒါကြောင့်မော်တော်ကားကိုလည်းကျွန်တော်ပြန်မယူချင်တော့ပါဘူးလို့မောင်ခင်ဦးကသနာဝေရာပြောပါလေထိုအခါရာဇဝတ်နဲ့ပလိသားများဟာမောင်ခင်ဦးကမခေါ်တော့ဘဲမော်တော်ကားကြရာကျောင်းနဲ့ကြီးစီကို၎င်းတို့ဘာသာတွားရောက်ရှာဖွေကြပါလေခြုံတော်များကိုရှင်းလင်းရပါလေ
တော်တော်နေမြင့်တဲ့အခါပလိများဟာမော်ခင်ဦးရဲ့ကားအပြက်ကိုတွေ့ရပါလေကားဟာတုံးမရအောင်ပျက်စီးနေပြီဖြစ်ပါလေကားဒီမှာလဲသွေးကွက်တချို့ကိုတွေ့ရပါလေတို့ရရင်မမေစဲရဲ့အနောင်ကိုမတွေ့ရကြည်ထို့ကြောင့်ရာဇဝတ်ကကြားဆွဲသွားတာဖြစ်လိမ့်မယ်လို့ကောက်ချက်ချကပျက်စီးနေတဲ့တရေတက်တာနှလုံးနဲ့အဝတ်အစားတွေကိုယူပြီးဓာတ်ကိုပြန်လာရပါလေမောင်ခင်ဦးကရာဇဝတ်ကိုမြင်ရင်ဘလို့လဲခင်ဗျာကျွန်တော်မိမအနောင်ကိုတွေ့ခဲ့ကြရဲ့လားလို့မေးပါလေခင်ဗျာမိမတိတ်ကိုကန်ဆိုးတယ်ဗျာတေပြီးတာတော့အလောင်းကိုကြားဆွဲခံရသေးတယ်လို့ရာဇဝတ်ကပြန်ပြောလိုက်ပါလေမောင်ခင်ဦးလည်းကိုပါလေမဆိုင်ရင်ဟာငိုရင်းနဲ့ပင်တတ်သွားပါလေပလိများကဝိုင်းရင်ထိနေပြီးကြပါလေထို့နောက်မောင်ခင်ဦးဟာရာဇဝတ်ကိုအားငွေ900ပေးပြီးရန်ကုန်ရောက်ရင်လဲကျွန်တော်မိမအတွက်ဆွန်ကျွေတပိတ်တို့လို့ဦးမှာပါဒီမှာလဲရာဇဝတ်မင်းကဥဆောင်ပြီးကျွန်တော်မိမမမေစေအတွက်တပိတ်တို့ပေးပါခင်ဗျာလို့ပြောပါလေရာဇဝတ်ကလည်းကောင်းပါပြီခင်ဗျာလုပ်ပေးရတာပေါ့လို့ဆိုကာငွေ900ကိုလက်ခံထားလိုက်ပါလေမောင်ခင်ဦးနဲ့မဆိုင်ရီတို့မောင်မူရန်ကုန်ကိုပြန်ခဲ့ကြပါလေရာဇဝတ်ကြီးဟာမောင်ခင်ဦးပေးတဲ့ငွေ900နဲ့တရားကို၎င်းရဲ့လက်အောင်ငွေသားများကိုလှူဒန်းပါလေ။ကျန်ငွေနဲ့350ကို၎င်းရဲ့မိမအားလှူဒန်းပါလေ။ထူကနေကျန်တဲ့ငွေ90ကိုသာဆွန့်ချက်ပြီးဟုန်းကြီး၅ပါးအားဆွန့်ကပ်ခါ။ကြောက်ထဲကြလို့တည်တဲ့မမေစီကြီးအမြဟုအတန်နဲ့ကြီးနဲ့အမြဝေလိုက်ပါတော့လေ။မောင်ခင်ဦးနဲ့မဆိုင်ရီတို့ဟာမိယာရထားနဲ့ပြန်လာကြပါလေ။မောင်ခင်ဦးကမဆိုင်ရဲ့ပခုံးပေါ်မှာသုံးမွေးတစ်ပတ်ကလေးခြုံပြီးလိုက်ပါလေ။တိတ်ကိုချမ်းနေသလားအေးရဲ့လို့မောင်ခင်ဦးကမေးလိုက်ပါလေ။မဆိုင်ရီဟာမောင်ခင်ဦးရဲ့ရင်ွယ်မှာမှီလိုက်ပါလေမချမ်းပါဘူးကိုကြီးကိုကြီးရဲ့ရင်ွယ်ကအေးတွက်နှွေးထွေးလာပါလေကိုအေးကိုဘယ်လောက်ချစ်တယ်လဲဆိုတာအေးတည်ပါလေလို့မဆိုင်ရီကပြန်ပြီးပြောလိုက်ပါလေ၎င်းတို့နူဟာကံကြမ္မာတင်များဖန်လေးရန်အတွက်ဆုံးဖြတ်သူများဖြစ်ကြပါလေဤတို့နဲ့ပင်ရန်ကုန်ကိုရောက်ရှိကြပါတော့လေရန်ကုန်ကိုရောက်လျင်မမေစေအတွက်ဆွန်ကျွေးတပိတ်တို့အလုံးများလုံကြပါလေမမေစေရဲ့တရင်လူကိုကျဲရသူပေါင်းဟာစုတ်တက်တက်ကြားပါလေမောင်ခင်ဦးကိုလေတရားနဲ့ဖြေရဖြောင်းရကြပါလေ။မောင်ခင်ဦးဟာညီသည့်တရားနဲ့ဖြေတာကိုတော့မကောင်းဘူးပြည်ရပြီ။မောင်ခင်ဦးဟာညာဘက်ကိုရောက်တဲ့အခါဝစ်စကီနဲ့ဝတ်ဥရောင်းကိုဇင်ယူပြီးစားတော့ရင်ပြီးခဲ့တော့ဇာလန်းစိုးများကိုဖြေပြောက်ပါလေ။ထို့နောက်အိယာကိုဝင်ပါလေ။အိယာ၌ကမဆန်းအေးရှိနေနေပြီဖြစ်ပါလေ။မောင်ခင်ဦးဟာမမေစင်နဲ့မင်္ဂလာဆောင်နဲ့မင်္ဂလာဦးညကဲ့သို့ပင်မဆန်းအေးနဲ့စတဲ့အိဆက်ရတော့ညာကလေးပါလေ။အရက်ကလေးတမျှမျှနဲ့ဇင်ကြနေပါလေ။တညာလုံးလူလူပဲအိဖဲဝစ်စကီထပြီးမော့လိုက်အေးရကိုဝင်းရံပြင်လိုက်အုံးလေးရတော့မြောက်ခဲ့သူဖြစ်နေပါလေလူသည့်ရှင်ကြားအတိအလင်းယူရန်အချိန်ဆိုးသေးတာကြောင့်ဤတို့လည်းလူမသိသူမသိပေါင်းသိနေထိုင်ကြပါလေဤတို့ခိုးချောင်ခိုးဘက်နေရဒီမှာလေတမျိုးတစ်ဖုံအားဖြင့်ပြောစရာကောင်းပါတော့လေ၎င်းတို့ဇုံတွဲဟာလွန်စွာလိုက်ဖက်ပါလေနှစ်ဦးစလုံးဟာကာမဘလူးမြားဖြစ်ကြပါလေနှစ်ဦးစလုံးဟာကောက်ကျက်တော့အရာမှာမြေခွေးပင်ဆလံတကြပါလေနှစ်ဦးစလုံးပင်ရက်ဆက်တော့အရာ၌ဘကွာအာနာသားများကအရှုံးပေးရပါလေ။နှစ်ဦးစလုံးဟာမကောင်းမှုကိုပြုကျင့်သောအရာ၌ရဲတင်ကြကုန်ပါလေ။ဤသို့ဇေယျချင်းတူညီတာကြောင့်၎င်းတို့ဇုံတွဲကိုအတွဲညီသောဇုံတွဲလို့ဆိုနိုင်ပါလေ။တို့ရာတွင်ကံတရားဟူသောအရာကစံကျင်လာပါလေ။သူဟာမျက်လေဇေယျကြီးနဲ့တူတဲ့လျောက်မောင်ခင်ဦးနဲ့မဆန်းအေးတို့ကိုလည်းမျက်လေပြန်ရန်ဆောင်ဆိုင်နေပါလေ။ထို့ကြောင့်၎င်းရဲ့မျက်လေဝဲကိုစတင်ပါတော့လေ။အထက်ပါဖြစ်ပြများဖြစ်ပွားပြီးများမကြာမီတနေ့မှာပင်မောင်ခင်ဦးနဲ့မဆိုင်အီတို့ဟာမမေစေရဲ့ပစ္စည်းအထားသူများကိုမှတ်နှစ်သက်၍၎င်းမရှုစိတ်၍၎င်းပြောင်းရွှေ့ကြပါလေ။ခိုးပစ္စည်းကိုဒီရွှေ့ဒီပစ္စည်းကိုဟိုရွှေ့လောက်ကြကုန်ပါလေ။အောက်ထပ်မှာရှိတဲ့ပစ္စည်းကိုအပေါ်ထပ်ကိုပို့အပေါ်ထပ်မှာရှိတဲ့ပစ္စည်းကိုအောက်ထပ်ကိုချပါလေ။ထို့သောပစ္စည်းများကိုရွှေ့ပြောင်းရာကျွန်းတက်တာကြီးတစ်လုံးကိုတွေ့ရပါလေ။ထိုတက်တာကြီးကိုခတ်ထားတဲ့တော့ကလောက်ဟာထောင်းလွှဲနေပြီဖြစ်ပါလေ။တန်ကြီးများပင်ကိုက်ယူနေတာကြောင့်တော့ရှိတဲ့တိုင်အောင်ခွင့်ရန်မဖြစ်နိုင်တော့ပြီ။ထို့ကြောင့်မောင်ခင်ဦးဟာထိုတော့လောက်ကြီးကိုစို့နဲ့ရိုက်ဖြုတ်ပြီးဖွင့်ရပါလေ။တော့ပွင့်သွားသောအခါတစ်တာဖုံးမှာကတ်ထားတဲ့ပတ်တာနဲ့မြောက်လက်များဟာတန်ကြီးကန်နေတဲ့ဖြင့်တန်ကြီးများကွာစီရန်တူနဲ့ထုပါလေ။ထို့နောက်ရေနံစီများဆွဖြန်းရပါလေ။အချိန်တော်ကြာတဲ့အထိပြုလုပ်ပြီးမှပင်အဖုံးကိုဖွင့်နိုင်ပါလေ။အဖုံးပွင့်သွားသောအခါ၌အတွင်းကရွှေရင်းကားတစ်ချို့၊ဓမြောင်သုံးလက်၊သွေးစွန့်နေသောအင်ကြီးတစ်စင်းရင်းလိုက်သားနဲ့လုံထားသောဒုကောက်တစ်ချောင်းဂေါ်ရခါလူမျိုးများကန်ဆောင်တဲ့တကောက်တစ်လက်အင်္ဂလိပ်ဘင်ခရာတီးဝိုင်းရာမှာအသုံးပြုသောဘေးဆောင်မှုရတဲ့flute call အလွေရှိမျိုးမျိုးလေးတစ်ချောင်းတန်တစိဝိုင်းတစ်ခုနဲ့စောက်တော်ကိုတွေ့ရပါလေထိုအခါမောင်ခင်ဦးဟာမဆိုင်ရဲ့မျက်နှာကိုကြည့်လိုက်ပါလေမဆိုင်လည်းမောင်ခင်ဦးရဲ့မျက်နှာကိုမော့ကြည့်လိုက်ပါလေဘလူဟာရီလည်းလို့မျက်လုံးချင်းမေးလိုက်ကြခြင်းဖြစ်ပါလေထို့နောက်မဆိုင်ကဒီတက်တာကြီးကိုဖွင့်လိုက်ကလေးကအေးရစီချင်းတမျိုးကြီးပဲကိုဦးရဲ့လို့ပြောလိုက်ပါလေလုံလုံချုံချုံတင်းထားပုံထောက်တော့အရေးကြီးတဲ့ပစ္စည်းတွေပဲဖြစ်လိမ့်မယ်အေးရလို့မောင်ခင်ဦးကပြန်ပြောပါလေ
ထို့နောက်မောင်ခင်ဦးဟာအတွင်းကစာအုပ်ကိုဆွဲယူလိုက်ပါလေစာအုပ်ဟာအရေးပေါ်စာအုပ်အထူးကြီးဖြစ်ပါလေမဆိုင်ကအနီးမှာရှိသောအဝတ်နဲ့စာအုပ်ပေါ်မှာရှိတဲ့ပုံများကိုပုတ်လိုက်ပါလေထို့နောက်စာအုပ်ရဲ့အနောက်ရွှေရောင်ခွက်နေရာများကိုကြည့်ပြီးနေမောင်ခင်ဦးရဲ့လက်ကိုစာအုပ်ကိုပြန်ပြီးရင်ဒီစာအုပ်မျိုးဟာလို့တိုင်မှာအရင်ကရောင်းမှုတဲ့မှတ်စုစာအုပ်မျိုးပဲလို့ပြောလိုက်ပါလေအင်းလေအဲ့တော့ဘာဖြစ်လဲအေးရလို့မောင်ခင်ဦးကမေးလိုက်ပါလေမဟုတ်ပါဘူးကိုကြီးအေးပြောတာဒီလိုပါစက်ကူအလွတ်ပေါ်မှာမှတ်တမ်းရေးပြီးတဲ့နောက်မှာတရေပုံးချုပ်တာမျိုးမဟုတ်ဘူးမှတ်တမ်းရေးတဲ့စောက်ကိုဝယ်ပြီးရေးတဲ့သဘောလို့ပြောတာအေးပြောချင်တာကတော့မှတ်တမ်းရေးတဲ့သူကသူ့ရေးချင်တဲ့အကြောင်းအရာတွေပေါ်ပေါက်လာတဲ့အခါမှာမှတ်တမ်းစောက်တော့ဖယ်ပြီးရေးမှတ်ထားလိုက်တယ်တချို့ကစာရေးတာကိုဝါသနာပါတော့မှအကြောင်းအရာထူးထူးခြားခြားရှိရှိမရှိရှိမှတ်တမ်းရေးတတ်ကြတယ်ဒီရေးတော့မှမှတ်တမ်းတွေကိုတရေပုံးချုပ်တင်ထားတတ်တယ်ဒီစာအုပ်ပိုင်ရှင်ကတော့အဲ့လိုမဟုတ်ဘူးရေးစရာအကြောင်းပေါ်လာလို့စာအုပ်တော့ဝယ်ပြီးရေးမှထားတဲ့သဘောပဲကဲပါလိဖတ်ကြည့်ပါဦးလို့ပြောလိုက်ရာမော်ခင်ဦးဟာမှတ်တမ်းစာအုပ်ကိုဖွင့်လိုက်ပါလိပထမစာမျက်နှာလိုက်ပင်ထိတ်လန့်တုံ့လို့ဖွေရာကောင်းသောအောက်ပါစာတန်းကိုတွေ့ရပါလိဂျိန်စာတင့်နေသောကျွန်းအိမ်ကြီးရဲ့မှတ်တမ်းမော်ခင်ဦးဟာထိုစာကိုဖတ်ပြီးတဲ့နောက်မျက်လုံးပြူသွားပါလိဒုက္ခမဆိုင်ကြီးကဘာတွေလဲကိုဦးရဲ့လို့အလောသုံးစင်မြည်လိုက်ပါလိဒီမှာဖတ်ကြည့်ပါဦးအေးဟဲ့လို့မောင်ခင်ဦးကပြောတာစာအုပ်ကိုမဆိုင်ရဲ့ဘက်ထိုးပြလိုက်ပါလေမဆိုင်ရဲ့လဲစာကိုဖတ်ကြည့်ပြီးတော့ချောက်ဆရာကြီးပါလားလောက်ကျန်ရေးသားထားတာမဟုတ်ဘူးတစ်တာထဲမှာလဲတွေးဆွနဲ့အင်းကြီးတွေလက်လက်တွေရွှေတွေနဲ့တခုခုတော့တခုခုပါပဲကိုဦးရဲ့အေးဖြစ်အသေးတုံဥတုံဖြစ်လိုက်တာလို့ပြောလိုက်ပါလေထို့နောက်၎င်းတို့နှစ်ယောက်ဟာတဦးမျက်နာတဦးအားကိုးသမှုနဲ့ကြည့်ပြီးတဲ့နောက်သူရေးထားတဲ့စာကကျွင့်မင်းကြီးပဲဒီရင်ကကျွင်မှာမဟုတ်တာအောက်ကအုပ်ဘက်ကတက်ထားတယ်အပေါ်ကပြင်နဲ့ဆောက်ထားတယ်ဘလူဟာပါလဲအေးရဲ့လို့မောင်ခင်ဦးကပြောလိုက်ရာမဆိုင်ကြီးကဘာဖြစ်ဖြစ်ကိုဦးရဲ့သူ့မှတ်တမ်းကြီးစုံအောင်တော့ဖတ်ကြည့်ရမှာပဲဒါမှလည်းအထိပယ်သိတော့မှာပေါ့လို့ပြောလိုက်ပါတယ်တွားစမ်းပါဦးအေးရဲ့ရင်နေတုံလိုက်တာဝီစကီလေးတစ်ခွက်တော့တောင်းအောင်မယ်လို့မောင်ခင်ဦးကပြောတဲ့ဖြင့်မဆိုင်ကြီးဟာဝီစကီပလင်းနဲ့ဖန်ခွက်ယူလာပေးပါတယ်မောင်ခင်ဦးဟာဝီစကီကိုဖန်ခွက်ထဲလက်နှလုံးကထည့်ပြီးတော့ပေါ့လိုက်ပါတယ်ခုမှပဲတွေးမှုသွားတော့လေအေးလို့မောင်ခင်ဦးကပြောလိုက်ပါလေထိုခါမဆိုင်ရင်လေပလင်းတဲ့ဖန်ခွက်ကိုဆွဲယူပြီးဖန်ခွက်ထဲသူအရက်နှင်းငယ်လောင်းထေကသူ့လဲမော့ချလိုက်ပါလေဟုတ်ပါကူကြီးစိတ်ထဲကိုကြည်သွားတာပဲလို့ဆိုကလင်မယားနေရောက်တူးကိုတူးပွေဖက်လမ်းရှုံကြပါလေထို့နောက်လွန်စွာစိတ်ချောက်ချဝေရကောင်းသောမှတ်တမ်းစာအုပ်ကြီးကိုပျော်ရွှင်မြူးမြူးစွာဖတ်ကြပါတော့လေအင်းနီယာနဲ့မမေစီရဲ့ကံတရားကိုကြပြက်ဖော်ပြရန်လိုအပ်လာပါလေတေကံမရောက်တတ်မပြောက်ဟူသောစကားဟာမမေစေကလေးတို့တည်တံ့ထားရှိတဲ့စကားလိုပင်ဆိုရမလို့မမေစေကလေးရဲ့ကံတရားကစမ်းကျင်လာပါလေမမေစေဟာလင်းဖြစ်သူမော်ခေဦးမဆိုင်ရုံနဲ့အတူလာသာသောညတညမှာတောင်ပေါ်လမ်းကနေမော်တော်ကားနဲ့ပြန်ခင်ကြောင်းတောင်ရဲ့အစင်းတနေရာရောက်တဲ့အခါမော်တော်ကားဟာထိပ်ဝင်မရတော့ဟိုထိုးဒီထိုးဟိုရန်ဒီခါဖြစ်ပြီးနောက်ပိုင်းထိုင်ပေါ်မှာရှိလာတဲ့မဆိုင်ရီကကားတကားပွင့်ပြီးလမ်းပေါ်ပုံရသားချက်ခဲ့ကြောင်းထို့နောက်ကားမောင်းသောမောင်ခင်ဦးဘက်ကမော်တော်ကားတကားဟာရုတ်တရက်ပွင့်သွားပြီးမောင်ခင်ဦးဟာကတ္တရာလမ်းပေါ်ခွေခွေကလေးကြခဲ့ကြောင်းမမေစေကလေးတဦးတည်းသာမော်တော်ကားနဲ့တူတောင်အောက်ကျောက်ထဲကျသွားကြောင်းပေါ်ပြခဲ့ပြီးဖြစ်ပါလေထို့အပြင်မောင်ခင်ဦးဟာကတ်ကိုတော့ရောက်ပြီးအမှုဖြစ်မှုမော်တော်ကားပြန်နဲ့မမေစေကလေးရဲ့အလောင်းကိုပလေးတူဟာရှာခိုင်းမှုပလေးတူကလည်းတော့ရောက်ရှာဖွေရလိုက်မော်တော်ကားပြန်နဲ့သွေးစာသွေးနာများကိုတွေ့တော်လေမမေစေကလေးအလောင်းကိုမတွေ့ရသဖြင့်ကြားဆွဲသွားပြီဟုတ်ယူဆပါဘူးအရန်တောင်းမနဲ့တက်ကဲကေဦးတို့ကပလေးများကိုငွေပေးပြီးကျွန်တော်တက်တယ်တပိတ်ရီကွန်မန်းပေးရနော်တို့ကိုအသေးစိတ်ဖော်ပြပြီးဖြစ်ပါလေယခုဖော်ပြရန်ဂျန်ဒီမှာမမေစေကလေးဟာမော်တော်ကားနဲ့တူကြောက်ထဲကျတာကမှန်ပါလေတို့ရတွင်ကံတရားဟူသောအရာကစမ်းကြပါလေမမေစေကလေးတေကံမရောက်သေးဘူးတော့ကျွန်တော်နားရတော့မယ်ဒီ live က၄နာရီပြောမှာဆိုတော့လေနားလို့မရဘူးနားလည်းရက်သွားလိမ့်မယ်အားကြောင့်နော်ဖော်ပြပေးပါဦးမော်တော်ကားဟာကျွန်တော်နားလိုက်ပါတော့မယ် live က၄နာရီထိပဲရတာဆိုတော့လေဥပဒေရှိသွား3နာရီ28အခုဒီဇလန်က3နာရီ28ရှိပြီကျွန်တော်အရှိမဟောဖွင့်လာဆို3နာရီနဲ့မိနစ်40လောက်ရှိနေပြီ okay ဒီ live ကပြီးဖို့အတွက်မိနစ်20လောက်ပဲလိုတော့တာအကြောင်းမို့4နာရီဆိုရင် live ကဟိုရက်သွားမှာလေ okay အဲ့တော့ကျွန်တော်နားလိုက်ပါတော့မယ်ဒါလေးကဆက်လုပ်ဖို့တော့ကြံသေးတယ်ဒါကျွန်တော်ထင်တယ်အနည်းဆုံးနောက်ထပ်ဟိုတနအီခွဲတော့ဆက်လုပ်အောင်မယ်ဘာလို့အလဲမှာကျွန်တော်ဒီကောင်လေးဖြည့်ရမယ်ပြင်ဒီကောင်လေးဆက်ပိုင်းနေဖြည့်ရမယ်ဒီနားကြီးဖြည့်ရမယ်အဖြူနေရာထပ်ဖြည့်ဖို့ကြံသေးတယ်အော်ပြီးတော့ဒီဟာကိုလည်းကျွန်တော်အပေါ်ထပ်နည်းနည်းမြင်အောင်မယ်အားကြောင့်မလို့ဒါလေးကကျွန်တော်ကြံပါသေးတယ်ဟုတ်ကဲ့ဒါဆိုရင်အားလုံးပဲဘိုင်ဘိုင်